enemy had no armor, and it was. End this out. The Yuzong is still open if they want to put Boxy in the jungle. They might need an XP laner. Yeah. I'm convinced this is a jungle X-Borg. I feel like a Yuzong would be so good here going up against the Farsa, the Lapu. Yep. There you go. There it is. The Vietnamese dragon. မနေ့ကတွေ့ခဲ့တဲ့ပွဲစဉ်မှာတောက်လျှောက်တောင်းကျသွားပြီးတော့မြန်မာအသင်းကိုအဓိကရိုက်ချိုးသွားတဲ့ hero တကောင်အကုန်လုံးစိတ်ကင်စားရနေတဲ့ user လောက်သွားပြီးတော့ကြာအဲ့တော့ဒီနေ့ပွဲစဉ်မှာတော့ VN အသင်းဘက်ကနေ user ကို last pin နဲ့ထုတ်လာတယ်ဆိုရဲ draft မှာတစ်ခါကမြန်မာအသင်းရဲ့ draft ကိုပြန်ကြည့်ရမယ်ဆိုရင်တော့ဒါ Kiko ရဲ့ signature hero တွေဖြစ်တဲ့ Arita တွေပါတော့သူတို့နေ confident pick လေးပဲယူထားတယ်ဒါအပြင် J ရဲ့ Lapu ထပ်ပြီးတော့သူက lane ရှေ့က Razor Flash တွေနဲ့ထပ်ပြီးတော့လေ battery ဖွင့်မဲ့ပုံစံမျိုးတွေကတော့ခါတော့ထပ်ပြီးတော့ကြည့်အောင်ပါပဲဖြစ်ပါတယ်ဟုတ်ပါတယ်ကဲတော့ကျွန်တော်တို့ဒီအချိန်မှာကျွန်တော်မြန်မာအသင်းပြထားခဲ့တဲ့ hero တွေကပြန်ကြည့်ရမယ်ဆိုတော့ Basia Forza Lapu Arita နဲ့ဒီပဲ method တစ်ဖက်မှာဒီ Vietnam ဘက်ကတော့ Yuzong Granger Xbox ပြီးတော့ထပ်ပြီးတော့သူတို့ Gimme ကရိုချာတွေပြန်ပြီးထွက်လာရပြန်เนาะအဲ့တော့ခေါကိုခအနေနဲ့တော့သူ့အနေနဲ့ Jangler ဆော့တဲ့အပိုင်းတွေမှာကျွန်တော်တို့တွေ့ရပြရလဲကြာပြီခေါကိုခနဲ့ Vanyani เนาะကျွန်တော်ဒီစာတို့ကတော့မြန်မာနိုင်ငံက Zeno Esport မှာ Zeno Lilies မှာလည်းလာပြီးတော့ဆော့ခဲ့ဘူးတဲ့ player တွေအဲ့တော့ Jangler နဲ့ Midlane ကိုလည်းရှင်ပြိုင်ခဲ့ကြတဲ့ရှင်ကန်ခဲ့ဘူးကြတဲ့မြန်မာအသင်းအနေနဲ့ရောဒီပွဲမှာဘာတွေထပ်ပြီးတော့လှုပ်ပြလာနိုင်မလဲဆိုတော့ကြည့်ရပါဦးမေဟုတ်ပါတယ် Best of 5 series ရဲ့ game number 1ဖြစ်ပါတယ် random match draw မှာတော့ခါတော့ဒီ flying cloud match လေးတော့ရထားရဲဆိုရင်နောက်မှာ Basia ဝင်တဲ့ထက်ပုံစံမျိုးတွေမှာတော့ဒါ Rico နဲ့လည်းတောက်ချလုပ်ပြဖို့လိုတယ်သူအနေနဲ့ဒါ retreat ပောက်တဲ့အပိုင်းလေးတွေမှာတော့ဒီအရင်နေ့တွေကပြီးသွားခဲ့တဲ့ good state ပွဲစဉ်မှာတော့ Rico ရဲ့ဒါလိုအပ်ချက်အချက်လေးတွေရောခါတွေတွေ့ခဲ့ရတယ်ဆိုပေမဲ့ဒီ Basia နဲ့ရော Rico ဘယ်လောက်ထိလုပ်ပြနိုင်အောင်လဲဆိုတာလေတော်တော်လေးမှရင်ခုန်ဖို့တော့ကောင်းပါတယ်ဒါတော့အစင်လာမပြည့်ရိုးရဆိုတဲ့အတိုင်းပဲ technical post လေးကတော့ဒီချိန်မှာ announcement အနေနဲ့တော့တက်ထားပါပြီပေါ့နော်မပေါ့စင်ပွဲမဆောက်ဆိုရယ်ချင်းနေတခုတော့ပိုင်ဆိုင်တာဗျာနော်အဲ့တော့game number 1ပွဲစဉ်လေးတော့ဖြစ်တယ်အဲ့တော့ဒီ game number 1ပွဲစဉ်လေးမှာဆိုရင်လည်းမြန်မာအသင်းအနေနဲ့ကတော့သူတို့ပစ်ထားခဲ့တဲ့ draft ကတော့ပြောမယ်ဆိုရင်တော့မနေ့ကမျိုးသားအသင်းထက်တော့မှသူတို့အနေနဲ့ draft phase ရတော့ပို့ပြီးတော့ပိုင်နိုင်တယ်တစ်ဖက်အသင်းဟိုတစ်ဖက်အသင်းတက်တာလုံးနေဆိုတော့အနေထားမျိုးတွေတော့ပို့ပြီးတော့ခံစားရတယ်ပြီးတော့ဒီ force irritate တွေထွက်လာခဲ့တယ်ဆိုတော့ draft မှာတစ်ဖက်အသင်းပြန်ပြီးတော့ထုတ်လာခဲ့တဲ့ဒီ ace ball တို့တော့နည်းနည်းတော့ပြန်ပြီးတတိထားကြရတော့ရှိမယ်ဗျာနော်အဲ့တော့ကဲတော့မကြခင်မှာလဲကျွန်တော်ရဲ့ပွဲစဉ်လေးကတော့ပြန်ဆောက်မယ်ဒီနှစ်သိန်းရှင်ပြိုင်မှုကိုပြန်ပြီးကြည့်ရမယ်ဆိုလဲခုနပြောခဲ့သလိုမလိန်နဲ့ဂျန်ဂယ်ကကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ Zero Lilies မှာလဲဝင်ရောက်ဆော့စားမှုတယ်အဲ့မှာဆိုရင်လဲဒီ Falcon Daisy တို့ကအကောင်းဆုံးကြော်ဖြတ်နိုင်ခဲ့ပြီးတော့သူတို့အနေနဲ့ Champion ဆုစီရရှိခဲ့တဲ့ပွဲစဉ်တွေလည်းရှိခဲ့တယ်အဲ့တော့ဒီမှာဆိုရင်ရောကျွန်တော်အနေနဲ့ VN နဲ့တွေ့ခဲ့ရတဲ့မြန်မာအသင်းအနေနဲ့ဒီအချိန်မှာဘာတွေထပ်မံပြီးတော့လှုပ်ပြလာနိုင်မလဲတော့ကြည့်ရပါမယ်ဗျဟုတ်ပါတယ်စီဂိမ်းပွဲစဉ်မှာတော့တကယ်ကိုပဲ goal level ရဲ့ draft တွေကတော့လေးကိုမှကောင်းနေဗျအရင်သူ့ရဲ့ qualifier မှာတွေ့ခဲ့တဲ့ draft တွေနဲ့မတူပဲတဖန်ပြန်ပြီးတော့တဆင့်မြင့်တင်ထားတဲ့ draft တွေကိုလည်းခါရိုတွေ့ရတယ်ဒီမိန်းကလေးအသင်းမှာပြန်ပြီးတော့ရင်ဆိုင်ရတဲ့ပွဲစဉ်တွေမှာလည်းအသင်းအနေနဲ့ကတစ်ဖက်ကပေါ့နော်အရင်နေ့တွေမှာ Great State နေ့တွေမှာဆိုအင်ဒိုနီးရှားနိုင်ငံလိုအသင်းနဲ့ဆော့ရတာမှတော်တော်လေးကိုမှဆော့နိုင်တယ်ဆိုတော့မြန်မာမျိုးသမီးအသင်းကတော့ခါရိုအများကြီးမျှော်လင့်ထားတယ်သူတို့တွေနဲ့ဒီ quarter final မှာနိုင်သွားပြီးတော့လည်း semi final အထိတက်ဖို့လည်းအားလုံးမျှော်လင့်ထားဖြစ်တဲ့အတွက်ဒီ draft အပိုင်းတွေ Best of 5 series အပြည့်ဆော့သွားမလားဆိုတာတွေကလည်းဒီချိန်မှာစိတ်ဝင်စားဖို့တော့ကောင်းနေပါတယ်ဟုတ်ပါတယ်အသင်းကတော့လက်ရှိမှာကျွန်တော်အနေနဲ့မြန်မာအသင်းကquarter final ကနေစဆော့နေရတယ်အဲ့ဒါပြီးတော့ကျွန်တော် semi final မှာတက်ရောက်သွားနိုင်ခဲ့မယ်ဆိုရင်တော့ semi final ကိုသွားမယ် semi final မှာတော့ဒီသူတို့အနေနဲ့ group stage မှာတွေ့ဆုံဘူးခဲ့တဲ့မလေးရှားအသင်းနဲ့သွားတွေ့မယ်မလေးရှားအသင်းနဲ့တွေ့ဆုံမှု group stage ရှင်ပြိုင်မှုမှာဆိုရင်တော့တရေရလက်ထွက်ပေါ်လာခဲ့တယ်တရေရလက်ထွက်ပေါ်လာခဲ့ဆိုမှလည်းသူတို့အနေနဲ့ကမ်ပတ်နဲ့ပြန်လာခဲ့ရဗျာအရင်ကြီးနှစ်ပွဲစလုံးကမြန်မာအသင်းတော့မလွယ်နေခဲ့ဘူးအဲ့တော့ကျွန်တော်ဒီ VN ကိုနိုင်လို့မလေးရှားနဲ့တွေ့ရရတယ်ဆိုရင်အချိန်ဒီမှာလည်းမလေးရှားအသင်းကိုသူတို့အနေနဲ့အနိုင်ရရှိအောင်ထပ်ပြီးစ조사ဖို့လိုတယ်ဗျအဲ့တော့အဲ့ဒီမလေးရှားအသင်းကိုနိုင်သွားမယ်ဆိုရင်တော့မနေ့ကကျွန်တော်တို့ပြောခဲ့သလိုပဲအချိန်တွေကတော့သွားပြီးတော့တူလာမယ် grand final တက်ရောက်ရမှာဖြစ်တဲ့အတွက်ရွှေနဲ့ငွေတစ်ခုခုတော့သူတို့ရမယ်အကယ် VN ကိုနိုင်ခဲ့ပြီးတော့မလေးရှားကိုရှုံးနေခဲ့မယ်ဆိုရင်လည်းအောက်မှာသွားပြီးတော့သူတို့အနေနဲ့ရှင်ပြိုင်ရမှာလည်းစိုးတယ်ဗျနော်ဒီကျေးစိတ်စုသွားလူရမယ်ဆိုပေမဲ့လည်းကျေးစိတ်စုလူရမယ့်အထဲမှာကျွန်တော်တို့အခက်မသိအများကြီးပြောင်းလဲသွားနိုင်သေးတယ် VN အင်ဒိုနီးရှားအသေးတွေလည်းရှိနေသေးတယ်ပြီးရင်အဲ့ဒါမှအောက်မှာဆိုလဲမနေ့ကပုံစံအတိုင်းပဲဗျနော်ဖိလစ်ပင်းနဲ့အင်ဒိုရှင်ပြိုင်ရမှာဖိလစ်ပင်းနဲ့အင်ဒိုရှင်ပြိုင်တဲ့ကဖိလစ်ပင်းပဲကြာလာအင်ဒိုပဲကြာလာနှစ်သိန်းစလုံးကတော်တော်လေးခက်တယ်ဗျဟုတ်တယ်အင်ဒိုနဲ့ကြာရင်တော့ပို့ဆုံးမှာရဖိလစ်ပင်းဆိုလည်းအခုဆိုတော်တော်လေးမှအခြေအနေကောင်းနေပေါ့နော်ဟုတ်တယ်
ကမ္ဘောဒီးယားနိုင်ငံထွက်သွားပြီးနောက်မှာတော့မြန်မာအသင်းအနေနဲ့ group stage ပွဲစဉ်တွေမှာသူတို့အခက်အခဲလေးတော့ရှိခဲ့တယ်ပေါ့နော်ပြန်ပြီးတော့ကြည့်ရမယ်ဆိုရင်တော့ဒီ series ကတော်တော်လေးမှာအရေးကြီးပြဒီ quarter final မှာနိုင်မှ semi final ကိုတဆင့်သူတို့တက်ဖို့အတွက်ပို့ပြီးတော့ chance တွေပြီးတော့ mental ပြင်ဆင်ရတာပို့ပြီးတော့အဆင်ပြေမှာအဲ့တော့ဒီ quarter final တကယ်ကိုပဲနိုင်ဖို့အတွက်အရေးကြီးနေပါတယ်ဟုတ်ပါတယ်ကဲတော့မကြခင်တော့သူတို့အနေနဲ့ဘာတွေလုပ်ပြနိုင်အောင်လဲเนาะအဲ့တော့အင်္ဂလိပ်လေးကလည်းမကြခင်ပြန်လာမှာဆိုတော့မကြခင်ကျွန်တော်ဒီအင်္ဂလိပ် session လေးနဲ့အတူပဲပြန်လာခဲ့ပါအောင်မယ်ဗျဒီကွာseen that matchupအားလုံးပဲကြိုဆိုလိုက်ပါတယ်เนาะ technical pause ပြီးတဲ့အချိန်မှာတော့အင်္ဂလိပ်ကပြန်ပြီးတော့စပြီးမြန်မာနဲ့ BNN တွေ့ရတဲ့ Best of 5 series ရဲ့ game number 1ပဲဖြစ်ပါတယ်အဲ့တော့ဒီမင်းလေးပိုင်းမှာတော့သူတို့အနေနဲ့တဖန်ပြန်ပြီးတော့ပဲဆင်းလာပြီးတော့အောက်လိမ့်မှာတော့သွားပြီးတော့ဗဒယ်ဆိုင်ဖို့တွေရောရှိရဲဆိုပေမဲ့ဒီချိန်မှာတော့မြမေရဲ့ signature hero တွေရထားတာဖြစ်တယ်အဓိကသူ့ရဲ့ fasa တွေလည်းထပ်ပြီးတော့မြင်အောင်မယ် air strike ကြရတွေ position UI ရတယ်မြန်မာအသင်းနေနဲ့အများကြီးပြတ်သားသွားအောင်ပါဆိုတော့ချက်တော့ပြန်ပြီးတော့ကြည့်ရပါမယ်ဟုတ်ပါတယ် okay အဲ့တော့ဒီအချိန်မှာဆိုလဲသူတို့အနေနဲ့သွားတဲ့အပိုင်းတွေမှာဆိုရင်တော့တစ်ဖက်က grocery ပိုင်းပြန်ထွက်လာပြီဗျာအဓိက Basia retribution ပေါက်တဲ့အပိုင်းတော့သူတို့ကောင်းကောင်းလေးနောက်ဖို့တော့စူးစမ်းနိုင်မယ်အဲ့တော့ဒီ Basia ပိုင်းထွက်လာခဲ့တယ်ဆိုပေမဲ့လည်းသူ့ရဲ့ဒီ counter hero တွေကတော့ဒီလိုမျိုး grow ကချာလိုမျိုး hero တွေเนาะဂလူးလိုမျိုး hero တွေကသူ့ကိုကောင်းကောင်းလေး counter ထောက်လို့တော့ရတယ်ဗျာအဲ့တော့နှစ်သိန်းစောကစားတဲ့အခါမှာတော့လွယ်ကူနေမှာတော့မဟုတ်ဘူးပြီးတော့ retribution ပေါက်တဲ့ပိုင်းတွေလည်းအနှင်းငယ်တော့စကားပြောလိမ့်မယ်ဗျာเนาะအဲ့တော့ okayချက်ပြီးတော့ technical pause ပဲเนาะသူတို့ကဒီဆက်ကချို့ရင်မဟုတ်ရင် internet ကချို့ရင်မဟုတ်ဘူးဆိုရင်တော့ဒီပြောမယ်ဆို sound system ချို့ရင်ချက်များစွာနဲ့ကျွန်တော်စော့နေရတဲ့ C game မှာမြန်မာအသင်းအနေနဲ့ပြောရမယ်ဆိုရင်တော့တော်တော်လေးခက်ခဲနေရမျိုးတွေတော့တွေ့ရမြန်မာအသင်းမှာမဟုတ်ပါဘူးအသင်းတော်တော်များများတော့ဒီတိုင်းကြုံနေရတယ်ဒါတော့မှကျွန်တော်တို့အနေနဲ့ပြောရမယ်ဆိုရင် main ကလေးသေးရမှနည်းနည်းလေးကန်ကောင်းတယ်ပြောရမယ်เนาะ stage နဲ့စော့ရသေးတယ်ကျွန်တော်ယောက်ျားလေးသေးရbrush မဲ့တပွဲလောက်ပဲစော့လိုက်ရတာဗျအဲ့ဒါတော့မှနှစ်ပွဲမတိုက်နေဘူးနှစ်ပွဲတိုက်နေမယ်ဆိုရင်ကျွန်တော်ပြခွင့်ရမှာမဟုတ်ဘူးအဲ့တော့မနေ့ကပွဲစဉ်တွေအများကြီးဒါကျွန်တော်မြန်မာအသင်းကယောက်ျားလေးဒီအမျိုးသားအသင်းတွေနဲ့စော့ခဲ့ရတာဒါပေမဲ့တပွဲလေးပဲ stage နဲ့စော့ခဲ့ရဆိုရင်အခြေအနေလေးလည်းရေးဆိုင်ခဲ့ရတယ်အဲ့တော့အမျိုးသမီးအသင်းတွေနဲ့တော့ကန်ကောင်းတယ် group stage မှာလည်းနှစ်ပွဲလောက် stage နဲ့စော့ရတယ်ဒီပွဲမှာလည်း stage နဲ့ထပ်မပြီးတော့စော့ရတယ်ဗျဘာပြောပေါ့နော်ဒီ C game တွေလိုမျိုးပြိုင်ပွဲတွေပြိုင်နေပြီဆိုတော့အနည်းဆုံးတော့ stage တွေနဲ့စော့ရင်တော့ဗျာဒါ player တွေလည်းသူတို့ရဲ့ဒီမန်နယ်ပိုင်းတွေမှာလည်းပို့ပြီးတော့အားတက်ဖို့တွေရှိရပါဘောအခုလိုမျိုးဒါခေါ်ကြီးနဲ့ဒီအောက်မှာဒီလိုမျိုးစပွဲနဲ့ပဲအလွယ်တကူစော့ရတဲ့အချိန်မှာလည်းသူတို့လည်းခက်ခဲမှုလေးလည်းရှိမှာပဲဒါအပြင် line အခြေအနေကလည်းစီကိန်းပွဲကတွေ့တဲ့အတိုင်းပဲတော်လေးဆိုးရနေပြီးတော့ဒီ observer တွေပြတာတော့မှဒီသူတို့နဲ့အရင်ပွဲလို့မဟုတ်ပြတော်လေးမှာချိတ်ဆက်မှုတွေအားနည်းနေရဆိုရဲစီကင်းပွဲစလာသွားပြီးတော့ကြားတယ်အဲ့တော့သူတို့လည်းအကောင်းဆုံးစော့ခဲ့ပါတယ်ခါမြန်မာသေးလဲเนาะအကောင်းဆုံးစော့ခဲ့ပေမဲ့လည်းသူတို့ရဲ့ result လေးကတော့လိုချင်တဲ့ result လေးတော့မရခဲ့ဘူးเนาะရွှေအိမ်မက်လေးကလည်းဒီချိန်မှာပြန်ပြီးတော့လည်းအကျော်ပေးထားတယ်အဲ့တော့နောက်2နှစ်ပေါ့ဗျာနောက်2နှစ်နေပြီးတော့ထပ်ပြီးတော့ဒါခါတော့ထပ်ပြီးရင်ခေါ်ရအောင်ပါပေါ့အဲ့တော့မြန်မာမျိုးသမီးပွဲစဉ်တွေကိုခါရီပြသနေရပဲဖြစ်ပါတယ်အဲ့တော့ဒါ technical error တွေကတော့အများတန်းဖြစ်နေကြစမယ်ထင်လိုက် gas light move ပြင်းနဲ့ gas light ပြီးတော့တစ်ဖန်ပြန်ပြီးတော့ move လေးကိုပြန်ထည့်လိုက်အဲ့လိုလေးတော့ဖြစ်နေเนาะမမဆောင်လေးလို့ဝိုင်းစုခံလေးလို့ဖြစ်နေဝင်လာလိုက်ပြန်ထွက်လိုက်အေးဟုတ်တာပဲเนาะကဲတော့ကျွန်တော်တွေ့ရတဲ့အတိုင်းပဲဗျာ traffic ဆော့တယ် traffic မှာတစ်ခါတလေတောင် traffic BY ပြန်ပြီးတော့စတာတွေလည်းရှိသေးတယ်เนาะသူတို့ဒီ game ကိုပတ်နိုင်မရှိရလားမရှိဘူးဆိုလဲအဲ့လိုမျိုးသိရမလား broadcasting ငားတာမျိုးပါမျိုးသွားလို့တော့ရတယ်ဆိုပေမဲ့သူတို့အနေနဲ့ဘာကြမလောက်တဲ့ပြဿနာတွေပါလေရှိမှာပဲဒါပြောလို့မရဘူးဗျာเนาะအဲ့တော့နိုင်ငံတော်ပွဲဖြစ်တယ်အဲ့တော့ရသလောက်ပဲသူတို့ကလောက်ရမှာပဲဒါလည်းသူတို့အကောင်းဆုံးညှစ်ထုတ်နေရလို့တော့မြင်တာပဲသိလားမရအောင်တော့လုပ်ပေးတာရှာတယ်ပြီးတော့နောက်တစ်ချက်ကပြောရမယ်ဆိုရင်တော့သူတို့ကနည်းနည်းလေး dream ကတော့ဖြစ်နေတယ်အသင်းကြီးတွေပြမှာလားအားပေးမှုများတဲ့အသ
တင်းကိုပြမလားဆိုရပြဿနာလေးသွားတက်နေရဖြစ်လိမ့်မယ်ဘာလို့ဆိုတော့ထိုင်းစီးကိန်းဆိုတည့်ရတဲ့အတိုင်းမြန်မာ audience တွေကတော့ပေါ်တယ်ဒါပေမဲ့ ARG အသင်းပဲပြမှာလားမနေ့ကပွဲစဉ်မှာလည်းကျွန်တော်အဲ့လိုမျိုးရွေးချယ်မှုတွေတော့ပြန်တွေ့ရတယ်မြန်မာအသင်းလိုမျိုးအားပေးမှုများတဲ့အသင်းရှင်ပြိုင်တဲ့ပွဲစဉ်တွေဖြစ်ပေမဲ့ ARG အသင်းတွေဖြစ်တဲ့ Indo Philippines ပွဲစဉ်တွေပဲပြလိုက်တာမျိုးလည်းတွေ့ခဲ့ရတယ်အဲ့တော့ဒီနေ့ပွဲစဉ်မှာချက်မှန်ပြီးတော့ဒီလိုမျိုးပွဲစဉ်တွေပဲထပ်ပြီးတော့မြင်ရမှာလားเนาะဒီတစ်ခါမှာတော့မြန်မာပြည်သက်တွေတော့ပြန်ပြီးတော့ကျွေးသိမ်းထားတာမျိုးတော့တွေ့ရတယ်အမျိုးသမီးသေးရှင်ပြိုင်မှုမှာတော့ပြန်လက်ဖြတ်တာမျိုးတွေရောရှိရဗျာเนาะဟုတ်တယ်ရင်ကတော့ခုံနေပြီပေါ့နော်ဒါဒီနေ့ကအရင်နေ့နဲ့မတူပြစောစောစီးစီးပဲခါတော့မြန်မာအသင်းကိုကြည့်ရဖြစ်တဲ့အတွက်မနေ့ခင်းလေးမှာပေါ့နော်တော်တော်လေးမှရင်ခုန်နေပြီဆိုတဲ့အချိန်တခုမှာတော့ဒါနည်းနည်းလေးတော့စောင့်ရမယ်ပေါ့လေနော်ပြည်သက်တွေလည်းဒီလိုမျိုး technical post ဖြစ်တဲ့အချိန်မှာဒါမထွက်သွားဘဲနဲ့အမြဲတမ်း live လေးတော့ဖွင့်ထားဖို့တော့ခါရ request လုပ်ချင်ပါတယ်နော်ခါရ YouTube ရော Facebook ရော My Esport ရဲ့ social မှာပြနေရပဲဖြစ်ပါတယ်အဲ့တော့ပြည်သက်တွေအနေနဲ့ live တွေကနေမထွက်သွားဘဲနဲ့ကြည့်ပြပါလို့မြင်တဲ့ခံချင်ပါတယ် live တွေကထွက်သွားဆိုပြည်သက်တွေကပြန်ပြီးတော့ record ခေါ်နေရမှာ okay ပြောရင်းနဲ့ပြန်ပြီးတော့စလာပြီဆိုရင်တော့ air strike အဖူးတစ်ချက်ကျဲပေးထားရဆိုတော့ယူဆောင်လေးကိုတော့မဲသေးတာတိမ်ပိုက်နေနဲ့ပဲတကယ်ကိုပဲကောင်းမွန်တဲ့မေတက်ရဲ့မဲသေးတာလေးပဲသွားပြီးတော့ကြာရဗျာ okay ကဲတော့ဒီချိန်မှာထပ်မံပြီးတော့သွားမယ်ဆိုရင်တော့သူတို့အနေနဲ့theory ကိုလည်း control ကောင်းကောင်းလေးလုပ်ပေးနိုင်အော်ရောပြတ်တယ်ဘယ်လိုဖြစ်သွားလဲ9မိနစ်တော့ကြော်နေပြီဟာအဲ့ကြောင့်ကြည့်ရဂိုးရှိတွေကိုတီရီကအများကြီးစားလိုက်တာလားအိုးသေးပြီလေအဲ့တော့ကျွန်တော်နေတော်တော်ကြီးလမ်းသွားပြီအဲ့လောက်ရှိတယ်မျိုးဆိုတော့မြန်မာနိုင်သွားပြီဗျာနော်ဘာလို့ဆိုတော့သူတို့9မိနစ်ဆိုရဲ saturation မျိုးမှာဒီလောက်ထိဖန်နီးနိုင်လိုက်တယ်မတိလိုက်တဲ့ off screen မှာသူတို့ကအကောင်းကြီးလုပ်ပြလိုက်ပဲ okay အဲ့လောက်ဆိုရင်တော့တိလိုက်ပြီလား Vietnam အသင်းကတော့သူတို့ best of 5 series မှာနိုင်မှုတော့ရာခိုင်နှုန်းနည်းများတယ်ဘာလို့လဲ Vietnam ဆိုရဲနိုင်ငံကလည်းပြောရမယ်ဆိုရင်တော့ကျွန်တော်မြန်မာထက်တော့ develop ဘိုင်းရတော့နှိမ့်နေဗျာဘာလို့ဆိုတော့မြန်မာအသင်းတက်နောက်မှဆော့ရတဲ့နိုင်ငံအသင်းဖြစ်တာဖြစ်တဲ့အတွက်တော့လက်ရှိမှာကျွန်တော်မြန်မာအသင်းတွေနဲ့အားသာနေရတော့အမှန်ပဲ 2.3k နဲ့ goal lead တခုတော့ပိုင်ဆိုင်ထားတဲ့မြန်မာအသင်းထပ်မံပြီးတော့ theory ကို Hasler Windtalker အဲ့ဒါကွက်တော့ထွက်သွားခဲ့ပြီဗျာဟုတ်တယ် level ပိုင်းနေထားမှာလည်း level ပို့ပြီးတော့မြင့်နေရဆိုရဲ theory ကိုရဲ့ everyday ပြီးတော့ရှင်အဖူးရဲ့ faster level ပိုင်းနေမှာလည်း Kimi ကတစ်ဖက်က Kimi နည်းလေးတော့နောက်ကျနေရဆိုတော့သူရဲ့ spare ပေးမဲ့ castle လေးမှာတော့အားသာချက်တော့ရှိမယ်ပြန်ပြောကျင်မ K list separate J on နေနေပဲနောက်မှတောက်လျှောက်ပဲ Robert Delay ပါခင်းထားပြီးတော့ပဲ Record ကြပြန်ရော forward လုပ်ထားရတယ်အဲ့ Robert Delay ရောက်သွားဖြစ်တဲ့အတွက်တန်တယ်လို့ပဲပြောလိမ့်မယ် Hero K တကောင်လည်းရလိုက်တာဖြစ်တဲ့အတွက်မြန်မာအသင်းအနေနဲ့ဒီလိုမျိုးအချိန်တစ်ခုမှာတော့ဒါ10မိနစ်ပြည့်ကနေအချိန်တစ်ခုမှာတော်လေးမှာအချိန်ကြီးကောင်းတဲ့ air strike ကျဲထား position နဲ့တော်လေးကလှတယ်ဆိုပေမဲ့လည်းဒီချိန်မှာမေသက်လီကနည်းနည်းတော့ကြုံသွားပြီဆိုတော့အချိန်နဲ့တစ်ခုပြန်ပြီးတော့ပဲသူ့ရဲ့ tower damage နဲ့တူတူမေသက်လီကတော့ဒီ battle movement လေးမှာတော့ပြန်ပြီးတော့ပဲ Hero K ပေးဆက်လိုက်ရပါတယ် okay ဒီချိန်မှာအကောင်းဆုံးပဲသူတို့နေနဲ့လှုပ်ပြဖို့တော့စူးစမ်းနေတယ်ဗျလက်ရှိမှလည်းကျိုးနေတဲ့ Granger တွေနဲ့လည်း stack တွေစုဖို့နေတမတရားတော့မနေစော့နေရတယ်ဗျ Traction Pass နောက်ကနေပြန်ပြီးတော့ပေးတဲ့ Wings by Win Regan Slash တွေလည်းရှိနေတဲ့ user Black Dragon Fall လာဖို့တော့စူးစမ်းနေရဆိုမဲ့လည်းတော်တော်လေးတော့လမ်းနေတရားဖြစ်တဲ့အတွက်ဝင်လာဖို့ဆိုတာအနေငယ်တော့ခက်မယ်အဲ့တော့ Tata Battle လေးလည်းသူတို့ပြန်ပြီးစရအောင်မယ် okay ကဲအဲ့တော့ထပ်မပြီးတော့ဒီချိန်မှာမဲသေးတာ guide ဝင်နေပါတော့ပြန်ပြီးရှိအောင်မယ်ဆိုရင်တော့ user Fury Dive တွေပြန်ပြီးတော့ back time နေပဲဘာချီရပဲထပ်ပြီးတော့ Tata တို့ရတာ Force Air Strike ထက်အကျဲပါပဲ Grow ချထပ်မပြီးတော့တိမ့်ပိုက်ချားခဲ့ပြီဆိုရင်တော့ 3k နဲ့ goal lead တခုပိုင်ဆိုင်ထားတယ်မြန်မာအသင်း Vietnam အသင်းကိုတော့ best of 5 series မှာတကယ်ပဲနိုင်ရတော့မှာလားဒါတော့ကျွန်တော်တို့ပြန်ကြည့်ရအောင်မယ် Granger အပေါ်လေးမှာ lane control ပြန်ပြီးတော့လုပ်နေတာမျိုးတော့ရှိရယ် stack တွေပြန်ပြီးတော့စုနေတဲ့လက်ပူလက်တော့မှာပြန်ပြီးတော့ဝေလာဖို့တော့ရှိရယ်ဆိုတော့ Regan Slash စတင်ပြီးတော့သုံးထားတယ် emote တွေလိုက်ပြနေတယ် damage တွေတော့ခံပြီးရဆိုတော့ Regan Slash ထပ်ပြီးတော့ပေးရတယ်တော်တော်လေးကြာသွားပြီကွာအဲ့ဒါဆို Regan Slash ထပ်ပြီးတော့ပေး Hyuki တော့ရထားခဲ့ပြီဆိုမှလည်း shut down K ပြန်ပေးလိုက်ရတာတန်တော့မတန်ဘူးဗျခြေတွေးတော့စိုးနေပြီဆိုအနေထားတခုတော့ကြည့်တာဒါငငယ်တော့ကလေဗီဒီယိုကားလိုပဲထစ်လိုက်ငေါ်လိုက်အောက်ဆက်တဲ့အခွေလေးပါအင်ကြီးနဲ့ကောက်တော့ရမလားအကြိုင်ဘာလို့ရလဲဆိုတော့နော်အခွေကိုကျွန်တော်ဒီသွားလိုက်စင်းနဲ့ပို့ပြင်ရေနဲ့ပြန်စေးအဲ့လိုမျိုးကြည့်ရတာOkay ပါအဲ့တော့ J aggressive ဆက်နေရမျိုးရှိတယ် Faster လည်းဒီချိန်မှာ spare လေးကတော့ဒါ extra တွေရောပြန်ပြီးတော့ပေးလိုက်ရတယ်ဆိုတော့ဒီဖန်ပြန်ပြီးတော့ပဲအချိန်တွေတော့စောင့်ကြည့်ရမယ်လော့တိုင်မီနီကလည်းနည်းနည်းလေးလိုနေသေးရဆိုတော့အချိန်တစ်ခုမှာတော့မြန်မာအသင်းတွေကဒီလိုမျိုးအခြေအနေကောင်းနေတဲ့ momentum လေးကိုထပ်ပြီးတော့ထိန်းထားဖို့လိုအပ်တယ်ဗျာနော်ဘတ်တယ်လေးပဲပြန်ပြီးတော့ကြည့်ကြမယ် traction box တွေကောင်းတယ်ဆိုရင်တစ်ဖက်က BNN တေးကတော့အားနည်းချက်လေးလိုအပ်ချက်လေးရှိရဗျာအဓိကသူတို့ရဲ့ spare ပေးတာလေးတွေကလည်းတိုင်မီတော်လေးနောက်ကျနေတဲ့လွဲနေရမျိုးလေးတွေ BNN သေးနေနေရှိရဆိုတော့ဒါကိုလည်းမြန်မာအသင်းတွေအားသာချက်နေနဲ့သွားရမယ်ပေါ့နော်အဲ့တော့ Kimi ဘလက်ဝင်းနေတော့စပြီးတော့ပေးထားတယ် level ပိုင်းနေထားမှာဆိုလေခါတို့ရဲ့ဒီဖုံးငုံအနေနဲ့အစပဲမှာတာဆိုရင်ဒီလိုမျိုးအချိန်တစ်ခုရောက်ပြီဆိုတော့တို့နည်းနည်းလေးပြန်ပြီးတော့ equal တော့သွားပြီးတော့ကြာရဲဆိုတော့လေတချို့တော့ပြန်ပြီးတော့ကြည့်အောင်မယ်နောက်ဘိုင်းဆိုင်ရမှာမြန်မာအသင်းနဲ့တာထားရဗျဟုတ်တယ်ဗျာကဲတော့နောက်ဘိုင်းမှာဆိုလဲတာစီယူရခဲ့မြန်မာအသင်း 2.8k leading တခုတော့ပိုင်ဆိုင်ထားတယ် Retail ကိုတော့ဒီချိန်မှာအိုင်ဒမိုင်ယာ Hasclaw Basket Fury နော်အဲ့ဒါတွေထပ်ပြီးတော့သွားနေပြီနော်အဲ့တော့ Basket Fury ဒါပြီးသွားခဲ့မယ်ဆိုရင်တော့ crit damage ပို့ပြီးတော့များလာမယ် mass man အကောင်အနေနဲ့အကုန်လုံးပြန်ပြီးတော့ပြစ်ခွဲလို့ရမယ်ဆိုတဲ့အခြေအနေတစ်ခုမှာတော့ရှိတယ်ကဲတော့
ဘာရီဆက်ပြီးတော့ဖြစ်သွားမှာလဲလက်ရှိမှာလဲသူတို့နေနဲ့ဆော့ရတဲ့အပိုင်းမှာတော့မလွယ်တော့ဗျဗီယက်နမ်နည်းနည်းရေတော့စကြီးနေပြီမြန်မာအသင်းနေနဲ့လဲ control စလုပ်နေပြီဗျအရီတေကတော့နော်ဒါပုံမှန် inspire မဟုတ်ဘဲနဲ့သူ့ရဲ့ဒီ spray နဲ့ပဲ spell လေးကထုတ်လာခဲ့ရဆိုတော့တော်တော်လေးကိုမှပြစ်ချင်နေတဲ့ပုံစံအဲ့တော့ဗဒယ်လေးပြန်ပြီးတော့ကြည့်အောင်ဗျမက်သီယာဂိုင်းနှဝဲပေးဖို့အစင်သစ် position ကတော့ယူထားပြီးသားအဲ့မှာထပ်ပြီးတော့ပဲထစ်သွားရင်းနဲ့ပဲတစ်ချက်ပြန်ပြီးတော့ law ကတော့ timing တစ်ခုထွက်လာပြီး first တော့ဖြစ်တာနဲ့ညီမြန်မာအသင်းကတော့ control ထားတယ်ဗျတောက်ပါလေနောက်မှတောက်လျှောက် chemical spray chemical light တော့ပုတ်ထားပဲ blood dragon ဝင်လာပြီးသားဆိုရင်အနေထားတစ်ခုမှာတကယ်ပဲ BN အသင်းရောက်သွားမလား Riku ရဲ့ retreat လို့နေဆိုမှ ace ပေါက်ကြီးအောင် play oh my god လောရတော့အသိတော့အချင်းကြီးမကောက်ဆိုမဲ့လေ user blood dragon ကိုဝင်လာခဲ့တဲ့အကောင်ကတော့ပြန်ပြီးတော့ပဲ hero key တွေပေးဆက်လိုက်ရဗျာလော်ကြီးပေးလိုက်ရတော်တော်လေးမှနှစ်မျောဖို့တော့ကောင်းတယ်မမဲသေးတာပြန်ပြီးတော့ preparation မှာ faster air strike တော့ပေးထား ace ပေါက်ယူမဲ့ဆိုယူလို့ရတယ် mega KT ကီကို on ရင်းနဲ့ပဲမင်းလိမ့်မိုက်မှာတော့ tower ဆက်ပြီးတော့ရရဲဆိုရင်တော့မှညီမအသေးနေနဲ့ဒီမင်းလိမ့်မှာထပ်ပြီးတော့တက်ဖို့တော့ရှိရလော်ကတော့ပေးထားဖြစ်တဲ့အတွက်ဒီလော်လည်းတို့နဲ့ရှင်းဖို့ကလိုပါသေးတယ်ဟုတ်တယ်ကဲတော့ဒီမှာသွေးဆိုးနေတဲ့မြန်မာအသေးနေနဲ့မင်းလင်းရဲ့ရှီးကိုပဲတစ်ခါလေးယူသွားနိုင်မလားယူလို့တော့မရလိုက်ဘူးဗျာလော်အပေါ်လေးကိုတော့စီးသွားပြီဆိုရင်နောက်မှာတို့နဲ့ပြန်လဲပြီးတော့ဒီလော်ကိုလန်တော့မှနေဖြတ်ရှင်းသွားဖို့တော့ရှိနေမယ်ကဲတော့ဒီအချိန်မှာမြမုံဘာတွေထပ်ပြီးတော့ပဲလုတ်ပြနိုင်အောင်မလဲเนาะအဲ့တော့လန်တော့မှပဲဖြတ်ရှင်းဖို့လေတို့အနေနဲ့စူးစမ်းအောင်ပဲဗျာ far side air strike damage တွေတဖြည်းဖြည်းတော့များလာပြီ lightning tachyon တွေဘာတွေထပ်ပြီးတော့ပါလာအောင်မယ် lethal ignition နဲ့ဆော့လာဖြစ်တဲ့အတွက် air strike တွေ energy impact တွေဒါကွန်ဘိုလေးမိသွားခဲ့မယ်ဆိုရင်တော့ကျိုးဒီ granger တို့ kimi တို့ဆိုတော့လက်ထဲမှာခဏလေးနဲ့ဖြုတ်သွားနိုင်တယ် sky pa ဆိုတော့အခုမှပဲပြီးရတဲ့ vanyani အရင်တော့မလွယ်တော့ပါဘူးအဲ့တော့Sky Pizza stack ကလည်းအခုမှစပြီးတော့ reload ဖြစ်မှာအဲ့ဒါအောင်မှ103ဆိုရယ် KD ဆိုတော့Sky Pizza stack ရဖို့ဆိုတော့အတော်လေးတော့ခက်တယ်ကဲတော့ချက်ပြီးတော့ပဲ technical pause တော့မဟုတ်ဘူးဗျာသူတို့အနေနဲ့ဟိုဖြစ်သွားတာအဲ့ဒီ screen free သွားတာဆိုတော့ player တွေကသူကသူ game ဆော့နေမယ်စက်ကမပြနိုင်ဘူးအဲ့တော့ခုနကလိုပဲအဲ့လိုမျိုးကြာရင်ကြာသူပွဲကသူတို့ဆော့ပြီးသားပဲကြည့်ရတော့မယ်ဗျဟုတ်တယ်နိုင်လဲနိုင်ဝါဆိုပြီးတော့တန်းပြီးတော့တွေ့ရပါဗျအဲ့ player တော့ဒီချိန်မှာပြန်ပြီးတော့သူတို့နေအရင်လိုအတိုင်းပဲဆော့နေတော့ပေါ့နော်မနေ့ကတောက်လျှောက်ကင်ဆာပေးထားတဲ့ user ကိုဒီနေ့ပွဲစဉ်ဒီမြင်နေရတာမျိုးတိတ်တော့အဆင်မပြေတော့ပြဒီ user ကိုပြန်ပြီးတော့ရှင်းဖို့လိုတာဘာလို့ဆိုတော့ခုနကဒီ sorry law battle မှာလဲပလေးပေါ့နော်ဝင်လာတဲ့အချက်တွေကြောင့် Rico ဘလို့မှ retreat အားနည်းချက်လေးရောရှိသွားရပြအဓိကဒီ user ကိုရှင်းထားနိုင်ဖို့လိုရနော်ဒီလိုမျိုးမပေးသင့်တဲ့ objective တွေပေးနေရမယ်ဆိုရင်တော့ဘလို့ပဲတာ battle တခုနိုင်သွားပြီဆို BN တင်တက်ဖို့ကလည်း chance တွေရှိရပြအဲ့တော့တို့နေပြန်ပြီးတော့အချိန်လေးတစ်ခုတော့စောင့်ဖို့လိုတယ်အရန်မလောပဲနဲ့ဗတဲ့ကိုစုဆိုင်ဖို့လိုရဗျဟုတ်တယ်ဗျာเนาะအဲ့တော့ဒီပွဲမှာတော့တို့အနေနဲ့အကောင်းဆုံးပြန်လဲပြီးတော့ပဲစ조사ပြလာနိုင်မှာလားဒါလေးလည်းကျွန်တော်စောင့်ကြည့်အောင်မယ်နှစ်သင်းစောခဲ့တဲ့ဘိုင်းမှာတော့လိုအပ်ချက်တွေကတော့တော်တော်လေးများတာကိုတွေးခဲ့ရတယ်ဆိုပေမဲ့ဒီနေ့စော့နေတဲ့မြန်မာအသင်းကတော့အကောင်းဆုံးတို့တာနေတဲ့အချိန်မှာတာနေတယ်လို့ကျွန်တော်စော့ပြနေရတော့တွေ့ရတယ်ဒါပေမဲ့ objective ပေးရတယ်ဆိုရဲဒီအခိုက်အတန့်ကပြောမယ်ဆိုရင်တော့ဒီ map awareness ဘိုင်းကတော့အများကြီးမူတည်ရဗျာတို့ map ကိုကောင်းကောင်းလေး control နိုင်ခဲ့မယ်ဆိုရင် user တို့လာဖို့ဆိုတာခက်မယ်ပြီး export license ဒီလာခွဲဖို့ဆိုတာခက်မယ်သူတို့စော့နေတဲ့ draft ကလည်းဒီ Metira ကိုအရှိမတင်လာတဲ့ draft ဆိုတော့ Metira တကောင်နဲ့အရှိမဘာမှလုပ်ပေးနိုင်မှာမဟုတ်ဘူးသူ့မှာအားလေးဒီ soul blown နဲ့ cycle EA နဲ့ပပေးမှာမျိုးလောက်ပဲရှိမယ်ဗျအဲ့တော့ဒီကကောင်းကောင်းလေး control နိုင်ဖို့အတွက်နောက်ကနေ follow up နေတဲ့ဒီလက်ပုတွေ Braver Fight နဲ့ backline control ကောင်းကောင်းလေးဝင်လာပေးဖို့တော့လိုမယ်ဗျအဲ့တော့နောက်တစ်မိနစ်တွေကြာရင်ရောမြန်မာအသင်းအနေနဲ့ထပ်မှတ်ပြီးတော့ပဲဒီ objective တွေတောက်လျှောက်ရယူပြီးတော့ Mega Tower နဲ့ Crystal တို့ရယူသွားနိုင်မှာလားဒါမှမဟုတ်ဘူးဆိုရင်တော့တစ်ဖက်က Vietnam အနေနဲ့ပြန်ပြီးခမ်းပတ်ပြလာနိုင်မှာလားဒါလေးတော့ပြန်ပြီးကြည့်ရမယ်လက်ရှိမှာတော့ join နေမျောလင်းချက်တွေတော့အများကြီးရှိနေပါသေးတယ်ဟုတ်တယ် BN တင်က draft ကိုကြည့်မယ်ဆိုရင် legging ကောင်းတဲ့ draft တွေပါရပေါ့နော်အဲ့တော့ဒီလိုမျိုးအရင်ဆွဲဆက်ထားမထားဖို့လိုရပြမြန်မာသေးအနေနဲ့လေသူတို့ရဲ့ draft နဲ့အကောင်းဆုံးဆော်ထားဖို့လိုတယ်ပြန်ပြီးစရနေရဆိုရင်အနေထားတစ်ခုမှာ hero key ဘိုင်းမှာမြန်မာကတော့အပြတ်သက်ဦးဆောင်ပြီးသားတကယ်ဟိုမှကောင်းနေခဲ့တဲ့ Kiko ရဲ့ array တွေကိုလည်းခါရီမြင်နေရဖြစ်တဲ့ပြန်ပြီးတော့ပဲ BN သေးနေကတော့သူတို့ရဲ့ battle တစ်ခုကိုဖွင့်မှုတော့လိုရဲ divine click ကအခုမှစပြီးမှခင်မီကပြီးတာဆိုတော့နည်းလေးတော့တိုင်မရလိုနေပြီပေါ့နော်အဲ့တော့ faster နဲ့ပြန်ပြီးတော့ရှင်းရတဲ့အပိုင်းတွေမှာပို့ပြီးတော့သူအနေနဲ့အားနည်းချက်လေးရှိရဲအဲ့တော့ကတော့ခါရီဒီအချိန်တစ်ခုမှာတော့မြန်မာအသေးဘက်မှာပဲတော်တော်လေးမှာ chance ကများနေရပေါ့နော်ဒီ lot လေးကိုရမယ်ဆိုရင်တော့တခါတည်းတန်းတက်ပြီးတော့နိုင်မယ်ဆိုလဲနိုင်သွားပါတယ်နိုင်လို့ရတယ်ဟုတ်တယ်အဓိကသီရိကို504ဆို KD ဖြစ်သွားပြီဗျသူကတော်တော်လေး power spike ဖြစ်နေတာလက်ရှိမှာဆိုလဲ Basket Fury has claw ပြီးတော့ဒီ Windog ကပြီးရတယ်အဲ့ဒါမှထပ်ပြီးတော့ပြီးတော့ Mephic Gun တို့ဘာလို့ဒါပြီးသွားခဲ့မယ်ဆိုရင်တော့ range လဲကောင်းသွားပြီအရန်လဲအဆင်ပြေသွားပြီအဲ့ဒါမှထပ်ပြီးတော့ Great Dragon Spear လိုမျိုး item မျိုးပြီးသွားခဲ့မယ်ဆိုရင်တော့ Animate 3တိုင်း mobility တင်ပေးမယ်သူကအဓိကသူ့အနေနဲ့လမ်းလျှောက်တိုင်း red line step ပြန်ပြီးတော့ပြေးသွားမယ်ဆိုရင်passive နဲ့ပြန်ပြီးတော့ down shot ပြတ်တယ်ဆိုတဲ့အချက်ကလေးကလည်းရှိသေးတယ်အဲ့တော့အဓိကသူကမြန်လေကောင်းလေဆိုပဲဗျ
ဗျာเนาะအဲ့တော့မြန်လင်ကောင်းလေးဖြစ်တာဖြစ်တဲ့အတွက် sprint နဲ့ပွဲထလာတော့မှ great rate ကို speed ရတာထပ်ပြီးပြီးသွားခဲ့မယ်ဆိုရင်တော့သူ့ရဲ့ critical damage တွေ physical attack speed တွေတော်တော်လေးကောင်းသွားပြီးတော့တပွဲလုံးကို arithmetic နဲ့ပဲ control သွားနိုင်တဲ့အခြေအနေတစ်ခုပါရောက်သွားနိုင်တယ်ဗျာအဓိကလည်းသူကbest damage ကိုမှ AOE best damage ဖြစ်တယ်အနီးနားမှာစုနေတယ်လို့ဒီ arithmetic အကုန်လုံးပြက်ခွဲလို့ရတယ်ဆိုတဲ့အချက်ရှိနေတာဖြစ်တဲ့အတွက်ဒီ game မှာ1ဒီ arithmetic ကို control ဖို့ဆိုတာနောက်ပိုင်းမှာတော်တော်လေးတော့ခက်သွားပြီ arithmetic ထိဝင်ဖို့ကအများကြီးပါတယ်ဗျာဒါပေမဲ့ VN မလုံနိုင်ဘူးဘာလို့ဆိုတော့ user တွေကဝင်လို့ရတယ် Xbox ဆိုလည်းလက်စစ်တွေနဲ့ဝင်လို့ရတယ်ဆိုပေမဲ့ဒီဟာတွေက early game မှာမဖြစ်ခဲ့တော့ late game မှာ arithmetic ကိုဖမ်းဖို့ကတော်တော်လေးခက်သွားတာဗျာဟုတ်ပါတယ်ပြောလို့ရှိရင်ဒါဂျီတို့ဒီပြောရ share တွေတို့ရဲ့ backup တွေကလည်းတော်တော်လေးမှကောင်းတယ် arithmetic တောက်လျှောက်ပြစ်ဖို့အတွက်သူတို့အနေနဲ့ battle ဖွင့်ပေးရလေတော်တော်လေးမှလှိုက်အဲ့ပြောဆိုရင်လည်းပဲ air strike ကြက်ထားဆိုရင်နောက်မှာလည်းတင်မလို့ပဲပြေးနေရတဲ့ Xbox အနေနဲ့ critical ချပါပြန်ပြီးတော့ပြေးနေရဆိုတော့အနေထားအမှထပ်ပြီးတော့ပဲ user ကို key ကိုတိမ့်ပိုက်နေတဲ့ tower တွေကလည်းထပ်ပြီးတော့ mega အထိပါရာသွားပြီး လော်လေးကတော့ဒီမှာဖြတ်တော့ရှင်းခံလိုက်ရလက် S အနေနဲ့ပြန်ခွဲဖို့အဆင်ရှိမယ်သူ fire missile လေးလည်းပြန်ပြီးတော့မှုတ်ထားရပြအဲ့မှာမွန်နေလေတောက်လျှောက်ပဲဘက်ကတော့ပေးထားပြီးသားစောက်ကီပတ်ဆိုလည်းပတ်လို့ရရဆိုအနေထားတခု traship boss ပေးထားဆိုတော့ everything တော့လေမှာအနေများနေရမလို့တော့သူတွေပြေးထားတယ်တေဝါလာတော့မသိဘူးသွေးတစ်စက်နဲ့ပဲပြန်ပြီးတော့ back ခွင်းတော့ရခဲ့ဆိုရဲအခြေတခုမှ JR တောက်လျှောက်လိုက်ပြီးတော့ကြည်ပေးနေရမျိုးတော့ရှိရပါစီကလည်းဒီချိန်တခုမှသူ့အနေနဲ့အစင်သစ်ပဲအရှိမပြန်ပြီး battle လေးတွေဝင်ထားပြီးတော့ပဲ damage လေးတော့ခံထားပေးပါတယ် Okay ဒီချိန်မှာ law နဲ့တူပဲသူတို့နဲ့ mega 3 lane ထိရရှိသွားဖြစ်တဲ့တော့အတော်လေးကိုမှတန်သွားပြီလို့ပြောလို့ရတယ်အဲ့တော့ဒီချိန်မှာလည်းဂျိုဒီKD ဘိုင်းကကြည့်မှဆိုတော့714ဟာရောက်504နဲ့တခါတေးလိုက်သေးရကွာမတိလိုက်တဲ့ချိန်မှာအဲ့တော့714တစ်ခေါက်တော့ shutdown ခံထားရတယ်ဆိုမှလည်း714အထိရှိနေသေးရဖြစ်တဲ့အတွက်လက်ရှိမှာအဆင်ပြေတယ်အဲ့ဒါမှဖိုးကုံနေနဲ့မတေတော့ဗျ209ဆိုရ KD အဲ့တော့ item ရလည်းတော်တော်လေးကောင်းနေမှာအဲ့တော့ဒီချိန်မှာ mage နဲ့ magic damage နဲ့ physical damage တွေက best damage တွေဖြစ်တာဖြစ်တဲ့အတွက်တစ်ဖက်က VNN သေးက late game တီကိုကြောက်နေရအောင်မယ်တစ်ဖက်ကတော့ဖြစ်တဲ့ match man ကတော့ Granger ပြီးတော့ Kimi ဗျနှစ်ယောက်စလုံးကနည်းနည်းလေးကွာနေတစ်ဖက်က best damage ပေးရချင်တယ်တစ်ဖက်က DPS damage တွေပေးနေရလက်ပူ brave fight တွေတက်ပြီးတော့ဝင်လာ lane shake ကတခါတည်းပဲ Trojan Purse တက်ပြီးတော့ Pamper ကိုကြိုးစားခဲ့ရဆိုမှလည်းတို့ကဘယ်တဲ့ကိုမစချင်သေးဘူးတေးကြတဲ့လောက်ပဲယူပြီးတော့မှပြန်တက်မယ်ဆိုရင်အနေထားတစ်ခုကိုသွားလိမ့်မယ်အဲ့တော့ immortality ထိပြီးတော့ခဲ့တဲ့ Xbox ကတော့ရှိနေသေးတယ်အဲ့တော့ Xbox insanity တွေနဲ့ retreat နဲ့ဆိုရင်တော့ဒါကလည်းကျွန်တော်ဒီ retreat နှစ်ခုဆိုတဲ့ပုံစံမျိုးနဲ့သွားပေါက်လို့တော့ရမယ်ဆိုပေမဲ့ map control တာကောင်းကောင်းလေးပိုင်နိုင်ဖြစ်နေခဲ့မယ်ဆိုတော့မြန်မာအသေးတွေနဲ့တာတဲ့ဒီ lock နာကိုပေးမကတ်တာပို့ပြီးတော့ကောင်းမယ်ဗျဟုတ်ပါတယ်ကီကိုနေနဲ့ rose gold material လေးတော့ပေးထားပြီးတော့ပဲတစ်ဖက် KB နေနဲ့ holy crystal ပေးထားတယ်အဲ့တော့ကီကိုဒါရှော့ပဲ mobility ကတက်ပြီးတော့သူ့ရဲ့ damage တွေကလည်းပြန်ပြီးတော့ကျန်းလာမယ်ဆိုတဲ့အနေအထားတစ်ခုတော့ item ပိုင်းမှာလည်းပြည့်စုံနေပြီ level ပိုင်းမှာဆိုတော့ level 15မြအဲ့တော့ကြည့်အောင်မယ်ဖူးငုံအနေနဲ့ဒီချိန်မှာလည်း level 15ပြီးတော့လည်းမေအနေနဲ့ဒီချိန်မှာပြန်ပြီးတော့လည်း black wing လေးတော့ထည့်တာပေါ့နော်အဲ့တော့သူဒါရှော့တော့ရှိတက်မယ်အမှ Vasia user တော့တွေ့ပါပြီဆိုရင်တော့အကုန်လုံးဝိုင်းပြီးတော့စွန်းကြီးလောင်းနေနေပဲ user လေးတော့အရင်တော့ဖြတ်ထားရပြဒါမှထပ်ပြီးတော့ပဲ expert လာခဲ့ဆိုရင်လည်းသူတို့အနေနဲ့ follower damage ကလိုအပ်နေတာဖြစ်တယ်အဲ့တော့ map control မှာတော့မြန်မာသေးအနေနဲ့ low တော့သူတို့အနေနဲ့ဥဆောင်ထားတယ်ခင်မီလည်းဒီချိန်မှာဒီချိန်တစ်ခုမှာတော့နည်းလေးဝေးနေရတာဖြစ်တဲ့အတွက်တိတ်ပြီးတော့တက်ဖို့ကတော့လွယ်မနေ Granger လာပြီးရဆိုရင်အနေထားမွန်ဒါရှော့ပဲ damage တွေတော့အကုန်လုံးခံထားပြီးတော့ပဲ leg insanity ရိုက်ခွဲ oh my god ဒီအကွက်ကြီးထပ်ပြီးတော့လာပြန်ပြီဒါခုနတာတယ်တော့first law တော့အခြေအနေကြီးကွာမပေးသင့်ရတဲ့ law ထပ်ပြီးတော့ပေးလိုက်ရရင်လည်းပဲ Xbox တော့ပြန်ပြီးတော့ Hero K immortal တော့ထပ်ပြီးတော့ကြာထားတယ်နောက်မှထပ်ပြီးတော့ fire missile ပြန်ပြီးတော့မှုတ်နေပြီးသားအသေးအတမဲ့သူတို့ပြန်ပြီးတော့သွေးတစ်စက်နဲ့အနေထားနေရအောင်ပြေးသွားသေးတယ်ဆိုမှ air strike တစ်ချက်နဲ့တော့ Xbox တော့အဆုံးသတ်ထားရဲဆိုပေမဲ့လည်းမပေးသင့်တဲ့ law ကြီးပေါ့နော် second law ဆိုတဲ့အနေထားကြီးမပေးသင့်တဲ့ဆိုတဲ့အနေထားမှာတော့ Riku retreat လေးမှာတော့နည်းလေးတော့ပြဿနာတော့တက်နေပါတယ်အဓိက double retreat ပါလာခဲ့တဲ့ VNN အသင်းတို့ကတော့လောက်တော်တော်လေးကောင်းတယ်ဒီကလည်းဒီချိန်မှာလည်း insanity retreat ဆိုတော့ double retreat ဆိုတဲ့ပုံစံမျိုးနဲ့သွားလာဖြစ်တဲ့အတွက် retreat ရှင်းပေါက်တဲ့အပိုင်းမှာ insanity ကိုဘေးချိန်မှာရက်မှာလဲ retreat ကိုဘေးချိန်မှာပေါက်မှာလဲဆိုရင်ဆုံးဖြတ်ချက်တွေကလည်းကျိုးရှိနေသေးတယ်အဲ့တော့ဒီ insanity ကိုဘေးချိန်မှာရက်ပြီး retreat ပေါက်မှာလဲဆိုရင်အချက်ကကျိုးဒီပြောမယ်ဆိုဘာစီယာတော်တော်လေးပြဿနာတက်စေတယ်အဲ့တော့ဘာစီယာကိုယ်တိုင်ကလည်းဒီချိန်မှာ retreat ပေါက်တဲ့အပိုင်းမှာလောကအားနဲ့မှာတော့အမှန်ပဲဒီက last lot 3 rows retreat လိုမျိုးတွေ Harvester Cherokee retreat လိုမျိုးတွေလုံးဝ double retreat ပြောမှဆိုဒီ Fredrino ရဲ့ Oppressor War retreat ပြီးတော့အခုလိုမျိုး Xbox ရဲ့ Last Sanity retreat double retreat ကတော်တော်လေးတော့အာယုံနောက်စေတယ်အဲ့ဒါအောင်မှဒီ counter ပို့ပြီးတော့ next level ရောက်နေမှပဲ retreat ပေါက်တဲ့အပိုင်းမှာရမှာဗျာအဲ့တော့အဲ့လိုမျိုးသွားရင်သွားမဟုတ်ဘူးဆိုရင်တော့အဲ့လိုမျိုးပဲအခု Xbox ကိုလိုက်ကြည့်အဲ့လိုမျိုးသွားမှရမယ်သူတို့နဲ့ fail လို့အရင်ခေါ်မှရမယ်လို့ 10 try မယ်ဆိုတော့ဟိုဘက်က Xbox လာပြီးတော့တခါပဲသွေးနည်းနည်းလေးကြံနေခဲ့တဲ့လို့လာပေါက်သွားမှာဗျာအဲ့လိုမျိုးတောက်လျှောက်ဖြစ်နေမယ်ဆိုရင်တော့အဲ့ဒီ objective တွေမရနဲ့နောက်ပိုင်း high ground တက်ဖို့ပါခက်လာမယ်အဲ့တော့အဲ့လိုမျိုးဖြစ်နေမှာကိုဂျိုးနေရှောင်းကျင်နေဆိုရင်တော့ fail လို့ခေါ်မယ်သွေးတစ်ဝက်လောက်ထိဒီလို့ချလိုက်မယ်ချပြီးသူတို့အနေနဲ့စားနေတဲ့ဗတဲ့တစ်ခုကိုဆွဲခေါ်မယ် Xbox လာနေအောင်သူတို့တွေအတင်းဆွဲခေါ်ပြီးတော့ Xbox အတင်းလိုက်ပြီးတော့သွေးလျှော့မယ်သွေးလျှော့ပြီးတော့
တော့ဒီ insanity မရှိတော့သေဖို့မလိုဘူးဗျ insanity ရှီးပြုတ်သွားပြီဆိုတာနဲ့ကျွန်တော်တို့စပြီးတော့လော့စ try လို့ရပြီအဓိကကြောက်ဖို့ကောင်းတာ insanity retreat ဖြစ်တာဖြစ်တဲ့အတွက်ကျုပ်ဒီ insanity မရှိဖို့လိုတယ်ဗျဟုတ်တယ် expert လည်းဒါကောက်ပြီးတော့ first law ကိုဒီ target တွေမှာတောက်လျှောက်အဲ့လိုကြီးလာပြီးတော့လုပ်ပြီးတော့ဗောနော်ဒီ quad တွေပဲတောက်လျှောက်နေနေရဆိုတော့အဲ့ဒီပြဿနာလေးကိုတော့မြန်မာသေးတွေနဲ့ဖြည့်ရှင်းထားဖို့လိုပါတယ်ဗောနော်အဲ့တော့ပြောရင်းနဲ့ပဲထပ်ပြီးတော့လဲ screen လေးကတော့ off သွားပြီဗျဒီချိန်တစ်ခုမှာမြန်မာသေးတွေနဲ့ law ကိုတော့ဖြည့်ရှင်းထားမယ်ဆိုတဲ့အခြေအနေသူတို့နဲ့ဒီ law ကိုရှင်းပြီးသွားရင်တော့ခုနကပြောခဲ့တဲ့ဒီ expert ရဲ့ retreat ပြဿနာတွေ user ရဲ့ဒီ drag ကိုဝင်တိုက်တာတွေ drag ကို ပြန်ဝင်တိုက်တာတွေတော့သူတို့နဲ့ဖြည့်ရှင်းထားမယ်ဆိုတော့ဒီ game မှာ1မြန်မာအသင်းဘက်ကအရောက်မှာနိုင်ဖို့အတွက် chance များပါတယ်တော့နော်မတွေ့ရသေးတဲ့ secret တစ်ခုမှာတော့သူတို့တွေနဲ့ပွဲရတော့ဆက်ပြီးတော့ဆော့ထားပြီးသားဂျေးအနေနဲ့လည်းလက်ပူကင်ထားဖြစ်တဲ့အတွက်တိတ်ပြီးတော့စိုးရင်စရာတော့မရှိဘူးအမှ lock လေးကတော့ဖြတ်တော့ရှင်းထားရဆိုတဲ့အခြေအနေတစ်ခု KD ကိုအနေနဲ့7-7လေးတော့ဖြစ်သွားပြီးတော့ပဲ Hero K လေးကတော့မမြင်လာတဲ့အခြေတစ်ခုကပြီးတော့ပေးဆက်ထားရတယ်ပေါ့လေပြဿနာပဲမြန်မာအသင်းကအဲ့လိုမျိုး 3K တွေ 4K တွေတာနေရနေရာကနန်းပဲရှိတော့တယ် off screen မှာပြဿနာတွေအများကြီးတက်သွားနေတူတယ် Granger Granger ကအဲ့လောက်ကြီးမဟုတ်ဘူးဗျ 2K လောက်တော့ကျန်ခဲ့သေးတယ် Roma လည်းတာနေရဘယ်သူမှသွားကွာနေရလဲမသိ11အဓိက off lane နဲ့ကောက်မှနည်းနည်းလေး gap ဖြစ်တယ် mid lane သွားရှင်းကြည့်မယ်ဆိုလဲအော်ယောကီမီကဘယ်ကနေကောက်ဖမ်းလာလဲမသိဘူးဗန်ညန်နီဟိုဘက်က1000ရှိနေတဲ့အချိန်မှာ तू က15000ဗျဟိုဒီချိန်မှာ Forza ကီးတွေအလောက်ရ assistant တွေအလောက်ရနေရအောင်ကီး3កောင် assistant 3កောင်နေရရှိတဲ့ကီမီက1000ခွဲလောက်ထိရထားတာဗျ Oh my god အိုင်ဒန်တွေများကောက်ရတာလားမသိဘူးဗန်ညန်နီဆိုတဲ့ပိုင်းမှာတော်တော်လေးလုတ်ပြနေရဗျเนาะအဲ့တော့ဒီပွဲမှာလဲသူ့အနေနဲ့ carry ဖို့တော့ကြိုးစားနေတယ်ပုံမှန်တိုင်းပြောမယ်ဆိုတော့သူ့အနေနဲ့မြန်မာအသင်းနဲ့တွေ့တိုင်းငိုခဲ့ရတာကြီးပဲကျိုး NWI မှာတော့ကလည်းကျိုးဒီ Terra Queen ရိုက်လို့ငိုသွားခဲ့တဲ့မျိုးတွေရှိတယ်ဒီချိန်မှာလဲထပ်မှတ်ပြီးတော့ carry နေပြန်ပြီဗျအဲ့တော့သူ carry နဲ့မလိုက်အောင်သူ့အနေနဲ့ pressure တောက်လျှောက်အပေးခံနေရတယ်အဲ့ဒါတော့စောနိုင်ခဲ့တယ်ဆိုပေမဲ့လည်းလက်ရှိမှာအသင်းကနှိမ့်နေခဲ့တာတော့အမှန်ပဲဗျexpert အရင်ရှင်းထားပြီးတော့ law ကိုတော့မြန်မာအသင်းနဲ့ဒီတစ်ခါမှတော့ရသွားပြီဆိုတော့အလားလာရကောင်းသွားပြီအမှတောက်လျှောက်ပဲ law တက်လာမယ်ဆိုတဲ့အနေထားသူတို့ရဲ့ tower ဘက်မှာကြည့်မယ်ဆိုရင် tower တွေအကုန်လုံးကတော့ BNN အသင်းနဲ့ပေးဆက်ထားရတယ်ကီမီလည်းအကောင်းဆုံးစော်ပေးထားရဆိုပေမဲ့လည်းသူ့ရဲ့အသင်းသားတွေလိုအပ်ချက်လေးအကြောင်းတော့ပြန်ပြီးတော့သူတကောင်နဲ့ကောင်းနေလို့တော့မရဘူးဆိုတဲ့အခြေအနေတစ်ခုဗျထပ်ပြီးတော့ကြည့်အောင်မယ် spare တွေကတော့အကုန်လုံးမှာအစင်သစ်ပေးဖို့ရတယ်ရှိနေပြီးသားဖြစ်တဲ့အတွက် AOG တွေ Blood Dragon Found တွေပြီးရင်တော့ဗဒယ်တွေကပြန်ပြီးတော့စတော့မှာဗျဟုတ်ပါတယ်ခဲတော့ဒီချိန်မှာဆိုလဲ BOD တွေပါထပ်ပြီးတော့ပြီးထားခဲ့ပြီ Immortality ကိုလည်း Vanian ကြီးထည့်ထားခဲ့ပြီဗျအဲ့တော့မင်းတွေတက်လာခဲ့ပြီဆိုတဲ့ပုံစံမျိုးမှာဒီလို့သူတို့တွေနဲ့ရှင်းနိုင်ဖို့ခွန်အားတွေရှိပါမလား export တော့ importer တွေပါတော့ရှိပဲဆိုပေမဲ့လည်း export importer ကစကားပြောသွားမလားဆိုတော့ကြည့်အောင်မယ် force ရဲ့ position လေးတော့ကျွန်တော်တစ်ချက်တော့ပြန်ကြည့်ရမယ် energy impact နဲ့သွေးရတဲ့လောက်လေးပဲပြန်ပြီးတော့ short တိုင်းမယ်တဲ့တော့ guide win တွေ cycling EA နဲ့ပြန်ပြီးတော့ပတ်ဖို့တော့ကြည့်နေရဆိုပေမဲ့လည်း user black dragon fall စတယ်ပြီးတော့ပြောင်းပြီးတော့ပဲ high ground defense ဖို့တော့စူးစမ်းရတစ်ဖက်မှာတော့လက်ပူတော်တော်လေးတော့နားပါ groja guardian တွေပြန်ပြီးတော့ဝေလာခဲ့ပြီဆိုပေမဲ့လည်း groja အနေငယ်လေးတော့ကြုံပြီး user လည်းကြုံသွားခဲ့ပြီ force out လိုက်ကြည့်ဖို့တော့စူးစမ်းရဆိုပေမဲ့လည်းတစ်ဖက်မှာလည်း crystal throw ဒဲတော့ရိုက်သွားခဲ့ပါပြီ crystal throw ရိုက်တော့ရက်ခဏနေရဆိုမှပြန်ပြီးတော့ဒဇက်လာတော့လိုနေရဆိုတဲ့အနေထားဂါရီရနေတာပြန်ပြီးတော့ caricature စိတ်တော့စိတ်ထားတယ် everything အကုန်လုံးတော့ပြစ်တော့ခွဲနေပြီဆိုတဲ့အနေထားတစ်ခုပါ crystal throw ကိုဒဲရိုက်သွားရင်းနဲ့ပဲတကယ်လို့မှကောင်းမွန်တဲ့ J ရဲ့ impact တွေတူ game number 1မှာတော့မြန်မာအသင်းအနေနဲ့စတင်ပြီးတော့ဥဆောင်လို့သွားခဲ့ရပဲဖြစ်ပါတယ်ဟုတ်ပါတယ်တကယ်ကိုကောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့ပဲเนาะဂျားထဲမှာကလားကားရောအများကြီးကြည့်လိုက်ရရနော်ဟိုဟာပြလိုက်ဒီဟာပြလိုက်တယ်เนาะမျက်နှာအစောပြပြီးတော့မှပွဲကတော့ပြီးသွားတယ်ခဲအဲ့တော့လက်ရှိမှာလဲကျွန်တော်တို့ line မကောင်းဆိုတာသူတို့တော့မမီသေးဘူးဗျเนาะသူတို့ကပြဿနာပို့ပြီးတော့တက်နေတယ်ကဲတော့ game number 1ပွဲစဉ်လေးကတော့ပြီးဆုံးသွားခဲ့ပြီဂျားထဲမှာဘာမှသိပ်ပြီးအောင်ပြောစရာမရှိဘူးဗျပြောစရာဆိုတာကြည့်ပြီးမှပြောလို့ရတာဘာမှမကြည့်ရအောင်ဘာမှမပြောလို့မရအောင်တိတလောက်ကတော့ဒီယူဆောင်ဝင်တာလေးနည်းနည်းလိုအပ်ချက်ရှိတယ်ပြောလို့ရှိရင်ဒီ expert ရဲ့ retrieve ဘိုင်းနေပို့ပြီးတော့ carry ပေးနိုင်တဲ့ Kimi ရဲ့ damage တွေတော့ BNN အသင်းမှာပါလာခဲ့ရဆိုပေမဲ့အကောင်းဆုံးမြန်မာအသင်းကိုခံဆော့နိုင်ခဲ့တယ်လို့ပြောလို့ရတယ်မြန်မာအသင်းကိုလည်းတော်တော်လေးဆော့လိုက်ရတယ်မြန်မာအသင်းလည်းတစ်ဖက်ကသူတို့ရဲ့အင်္ဂါတွေကိုလည်း BNN အသင်းကလည်းတော်တော်လေးလှုပ်ထားဆိုတော့ဒီပွဲစီကတော်တော်လေးမှကြည့်လို့ကောင်းတဲ့ပွဲပဲဘာဖြစ်ဖြစ်မြန်မာအသင်းအနေနဲ့တော့လိုအပ်တဲ့အမှတ်ကိုတော့စတင်ပြီးတော့ရရှိသွားပြီးတော့ပဲ Best of 5 series မှာတော့တပွဲတော့စပြီးတော့နိုင်ထားတယ်နောက်ထပ်2ပွဲထပ်နိုင်ဖို့ပဲလိုတော့ပါဟုတ်ပါတယ် Best of 3 Best of 5 series ဖြစ်တဲ့တော့နောက်ထပ်2ပွဲပဲလိုတော့တယ်အဲ့တော့ VNN ကိုကျွန်တော်တို့ပြန်ပြီးတော့အနိုင်မပေးဖို့တော့လိုအပ်တယ်ဒီလက်တိုင်းသာဆက်ပြီးတော့ပြန်မယ်ဆိုရင်တော့မြန်မာအတွက်ပဲဗျာဒီ VNN နဲ့ပွဲရတော့အဲ့တော့ဆက်ပြီးတော့ကြည့်ရမယ်ကျွန်တော်မကြားခင် Game number 2ပွဲစဉ်နဲ့တူပဲပြန်လာခဲ့ပါဦးမယ်ဗျ
က
မင်္ဂလာပါပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အဲ့ဒါပေါင်းမျိုးစုံနဲ့စီးကိန်းပွဲလေးကတော့ဒါထပ်ပြီးတော့ပဲဂိမ်းနံပါတ်2လေးကစလာပြီပေါ့နော်ဒီပွဲစဉ်မှာရောဘယ်လိုမျိုးခါရီထပ်ပြီးတွေ့ရအောင်လဲဆိုတော့ကြည့်အောင်မယ် draft pick လေးကတော့စနေပြီလို့ကြားပါတယ်ဟုတ်ပါတယ်အဲ့တော့ draft phase မှာဆိုရင်ဒီပွဲမှာဘာမြန်သူတို့ထုတ်လာအောင်မလဲမြန်မာအသင်း grow kachari ထွက်လာပြီဗျအဲ့တော့မှ UNS နဲ့ကြီးပဲရီဆက်ရှင် okay ဂျိုဒီနော် Riku ရဲ့ရီဆက်ရှင်တော့ဂျိုတွေ့ရတော့မယ်ဗျဟုတ်ပါတယ်ဒါဆိုတောင်းကျနေခဲ့ယူဆောင်တော့ဒီနေ့ပွဲစဉ်မှာလည်းထပ်ပြီးတော့တွေ့ရတယ်ဒီနေ့မှ2မှာတော့နည်းနည်းတော့မဘန်းသေးဘူးပေါ့နော် BNN အသင်းကလည်းကစားတဲ့ပုံစံတွေရတယ်သူတို့ကဒါဗရက်ဖွင့်ပေးတယ်အဲ့ဒါကို damage တိုင်းနောက်ကနေတောက်ချလိုက်ပြီးတော့ပုတ်တယ်ဆိုတဲ့ပုံစံမျိုးတွေကတော့ဒါအရင်ထိုးစမ်းနေတဲ့ပုံစံမျိုးတော့မဟုတ်ဘူးဗရက်ဆန်တဲ့နေရာမှာလည်းအခက်ခဲလေးတွေ BNN အသင်းဘက်ကရှိခဲ့တယ်ဆိုတော့ဂိမ်းနံပါတ်2မှာလည်းမြန်မာအသင်းနေနဲ့ဥဆောင်ထားဖို့လိုအပ်ပါတယ် Bunny Face မှာတော့ဒါတဖန်ပြန်ပြီးစလာတယ်ဆိုတဲ့အချိန်တစ်ခုမှာ Kiko ရဲ့ Harry တွေတော့ BNN အသင်းဘက်ကနေပြန်ပြီးတော့ပိတ်ထားတယ်ရီကိုရဲ့လက်ထဲကိုတော့ရီဆန်းရှင်းလေးရတာဖြစ်တဲ့အတွက်သူရဲ့ဒီမော်ရီရှော့ကာနဲ့စတန်ပေးရတယ်ကတော့ချာ AOG ဝင်တာတွေကိုတော့တဖန်ပြန်ပြီးတော့ကြည့်အောင်မယ် draft ကလည်းမာတယ်ဗျ Uranus လည်းရထားဖြစ်တဲ့အတွက်မစိုးပဲပြောလိမ့်မယ်ခုနကတော့မေသေးတာလေးရထားဆိုတော့နည်းလေးတော့ပြော့သွားရဆိုပေမဲ့လည်း game number 1လေးတော့အနိုင်တော့ရရှိခဲ့တယ် game number 2မှာတော့သူရဲ့ draft ကဒါ signature draft လို့ပြောလို့ရပါတယ် okay တော့ထပ်ပတ်ပြီးတော့ပဲဒီ1-1လေးတော့ပိတ်ထားလိုက်ပြီဗျာနော်ဒီကီကိုရဲ့ signature hero တွေတော့သူတို့နေတေချာလေးလေးလာတာမျိုးတော့ရှိတယ်တစ်ဖက်မှာတော့တခုဒီတဘောကြဖို့ကောင်းတာ Alice တွေပါတော့ပြန်တွေ့ရဗျာ Alice ရဲ့ Throne of Rain တွေပါတွေကတည့်ရတဲ့အတိုင်းပဲတော်တော်လေးလဲကြဖို့ကောင်းတယ်ဖမ်းလိုက်မယ်ဆိုရင်လည်းသူနေနဲ့ဖမ်းနိုင်တယ်လို့အကောင်းဆုံး performance တွေတော့ပြလို့ရသေးတယ်ဗျာအဲ့တော့ဒီ game နဲ့မတူရဲ့ပွဲစဉ်မှာဆိုရင် VNN သေးတယ်နဲ့တော့အကုန်လုံးဒီညစ်စောဖို့တော့ကြိုးစားနေတယ်တစ်ဖက်မှာတော့ CC ပြန်ပြီးရတာဗျာအဲ့ CC ကတစ်ဖက် category yo place နေဆိုရင်တော့ UNS တို့ Grow ချာတို့ကောင်းကောင်းလေး control ပေးလို့တော့ရမယ်ဒါပေမဲ့မြန်မာအသင်းဘယ်လိုမျိုး hero တွေထပ်မှန်ပြီးတော့ထုတ်လာအောင်မလဲဆိုတာလဲပြန်ပြီးစောင့်ကြည့်ချင်စရာပဲအဲ့တော့တစ်ဖက်မှာ high loss ထပ်ပြီးတော့ banner ခဲ့နေပြီဆိုတော့နောက်ထပ် Roma တကောင်တွေနဲ့သူတို့ဘာတွေထပ်ပိတ်လာမလဲဟုတ်တယ်ဒါ first pick ကတော့မြန်မာဘက်ကရထားတာဆိုတော့သူတို့ Garo Catcher ကိုပဲယူထားပြီးတော့နှစ်ကောင်တစ်ခါပြန်ပေးရရဆိုတော့အနေထားမှာတော့ Eve နဲ့ CC လေးကိုတော့ပေးလိုက်ရရပေါ့နော် Alice ပါထားရဲဆိုတော့ဒီ BNN draft လေးကတော့သူတို့အနေနဲ့လေတော်လေးကိုမှပြင်ဆင်ထားရဆိုတော့ draft လို့တော့ပြောလို့ရရဗျOkay အမှန် Manuel ပါချက်ပြီးတော့ high loss နဲ့အတူပဲမြန်မာသင်းကတော့ပြန်ပြီးတော့တစ်ဖက်က BNN သင်းကိုလေးလာပြီးတော့ပိတ်ထားတယ် Badan ပါလာဆိုတဲ့ draft သူရဲ့ဒီပြန်ပြီးတော့ face break ထိုးတာရှိမယ်ဗျပြီးတော့ Alice ရဲ့ Throne of Rain ဝင်มาရောရှိရအဲ့တော့မြန်မာသင်းကဒီခင်မှာပြန်ပြီးတော့ pick ရအောင်မယ်ဆိုလိုအပ်နေတဲ့အနေထားမှာဆိုရင်လေ goal line ပိုင်းမှာဆိုရင်လေ fighter hero တွေထုတ်လို့ရသလိုမျိုး Kiko ကတော့ Massman စစ်နဲ့ပို့ပြီးတော့လိုက်တယ်ဗျ Kiko ဆိုတဲ့ပုံစံတွေကတော့အဲ့တော့ပြန်ပြီးတော့ကြည့်အောင်မယ်အဖူးရဲ့ hero တွေကလည်းဒီချိန်မှာတော်တော်လေးရသေးတယ် hero ဘူးကလည်းတော်တော်လေးမှကျဲသေးတယ် space ကလည်းအများကြီးကျန်သေးတယ် far side လည်းရမယ်ပြောလို့ရှိရင်သူ့ရဲ့ဒီကျူရှင်းတွေပါလေဆိုလဲယူမယ်ဆိုယူလို့ရပါသေးတယ် okay ကဲတော့ဒီချိန်မှာတော့တို့ပြန်လာပြီးတော့ပဲ
Badan နေပါတော့ပြန်ပြီးတော့ယူလိုက်တယ်ဗျာအဲ့တော့ combo drop လို့တော့ပြောလို့ရတယ် Badan face break ဝင်တယ် if real manipulation ခင်းတယ်စလုံးနေတဲ့ကောင်တွေကုန်လို့နောက်ကတည်း throw out rain နဲ့ထပ်ပြီးတော့ထဲအောင်မယ်ဆိုတဲ့ပုံစံမျိုးဗျာ combo ပုံကစော့တက်ရင်တော့ကြောက်စရာကြီးဒါပေမဲ့တကောင်ချင်းစီ -1 ပဲမြန်မာအသင်းရဲ့ draft တွေကိုလည်းပြန်တွေ့ရသေးတယ်အဲ့တော့ gram jar တွေပြန်ပြီးတော့ပစ်လာခဲ့လို့တော့ပတ်ပတ်လေးကျူရှင်းတယ်ထုတ်ထားခဲ့ပြီဆိုတဲ့ draft အဲ့တော့ကျူရှင်းလေးထွက်လာခဲ့ပြီဆိုတော့ဒီပွဲကလည်းအနေငယ်တော့ကြည့်ရအောင်ပါပဲဝင်လာတဲ့ကောင်လေးတော့ပြန်ပြီးတော့မြောက်တာမျိုးတွေတော့လှုပ်ထားပေးလို့ရမယ် if ကိုပြန်ခေါ်လာတာမျိုးတွေဒါမှမဟုတ်ခေါင်းတိုးလာမယ် alice ကိုပြန်ခေါ်လာတာမျိုးတွေတော့တွားလို့တော့ရအောင်ပဲဗျာနော်ကဲအဲ့တော့မြန်မာအသင်းရဲ့ game number 2 driver face လေးပြီးဆုံးတဲ့ချိန်မှာတစ်ဖက်မှာပြန်ပြီးတော့ထုတ်လာခဲ့တာတော့ Julian Jungle ဆိုတော့မဆိုးလို့တော့ပြန်ပြောလို့ရတယ်အဲ့တော့ Julian Jungle ဆိုတဲ့နောက်မှာကဲဘာတွေဆက်ပြီးတော့ဖြစ်လာမလဲတော့ကြည့်ရမယ်ဗျဟုတ်တယ် BNN ကတော့ဒါအော်မတာလေးတော့စော့ထားရဗျသူတို့ရဲ့ confident pick တွေပဲထုတ်ထားရဲဆိုရဲအခြေအနေပေါ့နော် HPL လိမ့်မှာလဲ Alice နဲ့ရှင်ထရမှာလဲတစ်ဖက်ကUranus တော့ဖြစ်နေရဆိုတော့လဲAli game မှာတော့ Uranus ကနဲလေးတော့ပြန်ပြီးတော့မေးလို့ရရဗျ Alice ကတော့ leg game ရောက်ရင်တော့သူ့ရဲ့ဒီ drone round နေတော့ထပ်ပြီးတော့တွေ့ရအောင်မယ်ဆိုတော့လဲကြည့်အောင်မယ် dropping ပိုင်းမှာတော့မြန်မာရဲ့ draft ကတော်လေးမှာသဘောကျစရာကောင်းတယ် Uranus တောက်လျှောက်ပြီးတောက်လျှောက်ပဲလိုက်ဖွင့်မယ် spare တွေပြန်ပြီးတော့ attention တွေတောင်းမယ်အဲ့ချိန်မှာ caricature AOG တွေပြီးတော့ကျူရှေးတောက်လျှောက်လိုက်ပြီးတော့မားရရဲ Ali game မှာတွေကပြန်ပြီးတော့ pressure ပေးလို့ရတယ်ဆိုရဲအနေထားတစ်ခုပါပဲဟုတ်ပါတယ်ကဲတော့ကျွန်တော်ရဲ့နော် game number 2 Driver face လေးပြီးဆုံးသွားချိန်မှာတော့မြန်မာအသေးဘက်ကနေပြီးတော့ grow ချာ Uranus Yiseshe Granger နဲ့အတူပဲကျူရှင်းလို့မျိုး-1 ဘို့ကောင်းတဲ့ hero တွေ spare တွေအများကြီးပေးပြီးတော့ဖြတ်မယ်ဆိုရယ် hero မျိုးတွေတော့ပစ်လာခဲ့တဲ့ချိန်ပါတစ်ဖက်မှာတော့ကျွန်တော် combo hero တွေ Badan face break တွေ if real manipulation တွေ Alice throw rain တွေကြားရမှာလဲနောက်မှချက်ပြီးတော့ဝင်လာမယ် CC ကာတင်းက yo place နဲ့ last page ဖြစ်တဲ့ Julian တို့တော့ပြန်တွေ့ရတယ်ဗျOkay ဒီနေ့2စတင်လာဆိုတဲ့အချိန်တစ်ခုမှာတော့ကျူရှင်းရဲ့ play မပေးထားမျိုးလေးရောရှိရဲဆိုရဲနေတော့ backup လေးကလိုရတယ်ဗျ Essential တောက်လျှောက်ပဲသူရဲ့ famous space ရှာဖို့လိုရတယ် observation ဂျန်ကလာမဟုတ်တဲ့အတွက်ဒီနေရာမှာသူရဲ့ famous space ကတော့လို့မှအရေးကြီးနေဆိုအနေထားတစ်ခု Uranus နဲ့လေးရောအန်ရီရောများတယ် Alice နဲ့ရှင်ထရတဲ့အပိုင်းမှာသူတော်လေးကိုပါသွေးတော့ short ခံထားရတယ်ဗျလာပြီးတော့ join နေဆိုတဲ့အနေထားတစ်ခုမှာတော့ကျူရှင်းပြန်ပြီးတော့မာထားပေးတော့မယ်ထပ်ပြီးတော့ပဲဝင်လာခဲ့တဲ့ Alice နေနဲ့ကတော့ပြန်ပြီးတော့ back တော့ back သွားခဲ့ပြီဗျ Okay ကဲတော့ဒီချိန်မှာတော့Badan အရင်တော့မလွယ်ပြနော်ဝင်လာမဲ့ပိုင်းမှာတော့ဒီကျူရှင်းလိုက်ပြီးတော့မနေရမျိုးတွေတော့ရှိရဲအဲ့တော့မေအောက်မှာဆိုရင်တော့ theory code အနေနဲ့ကတော့သိတဲ့အတိုင်းပဲ gram jar ဖြစ်တာဖြစ်တဲ့အတွက်တော့သူ့အနေနဲ့ဒီ stack တွေတော့မိအောင်တော့စားပေးထားသေးတယ်အစောကြီးကသူ့အနေနဲ့ stack တွေလိုက်ပြီးတော့ဖြည့်ဖို့တော့စူးစမ်းလိုက်မယ်ဗျာဒါပေမဲ့လည်း CC နဲ့ထဲရမှာဖြစ်တဲ့အတွက်ဒီ CC ရဲ့ yo blaze တွေနည်းနည်းလေးတော့သတိထားရမယ်ဆက်ပြီးတော့ okay နောက်ကနေ LS ပြန်ပြီးဝင်လာတဲ့ dome mob တွေရှိနေကြတဲ့အကြောင်းမှာ first blood တော့ပေးထားရပြီဗျ fast black ကိုတော့ share လေးပေးထားနေရတဲ့အတူတူပဲပြန်ပြီးတော့ဒါ၄កောက်တစ်កောက်ဆိုတဲ့အနေအထားတစ်ခုပေါ့နော်စွန်ကြီး1လောက်ဆိုတဲ့အနေအထားတစ်ခုမှာတော့ကျူရှင်းရဲ့ follow damage ကလည်း alligate ဖြစ်တဲ့အတွက်တိတ်ပြီးတော့မလုံလောက်သေးတာမို့လို့လေ share လေးကတော့ပေးထားရတယ်ပြန်ပြီးတော့ battery တော့စိုက်မယ်ဗျ objective ကလည်းမကြခင်ပါထွက်လာတော့မှဖြစ်တဲ့အတွက်ဒီ target fight လေးကိုထပ်ပြီးတော့မြင်ရဖို့တော့ရှိရဆိုတဲ့အနေအထားက3ယောက်လာပြီးတော့ရင်ဆိုင်နေဆိုတဲ့အခြေအနေမှာတော့မြမော်တောက်ချက်တော့ pressure ရောပေးထားတော့ပဲဆိုတဲ့အနေအထားတစ်ခုမှာတော့ LA တောက်ချက်တော့ဖွင့်ထားပြီးရဆိုတဲ့အနေအထားတစ်ခုမှာမေရောရှိတာတော့သူတို့နေတိတော့တိရဗျအဲ့အရင်တော့ဝင်တော့မဆိုင်ဘူး forward တော့လှုပ်ထားနေပဲပြန်ပြီးတော့မြမော်ပြန်တော့မေးရဆိုတဲ့အနေအထားတစ်ခုမှာလည်းဂျူလီယန်လည်းကိုရှိမှလည်းပဲ4တော့စတော့ရထားရဆိုပေမဲ့လည်းတိတ်တော့မလွယ်ဘူးဗျ Okay Malay ရဲ့ crew wave တွေပဲသူတို့အနေနဲ့နိုင်အောင်ရှင်းထားတယ် level 4စတင်ပြီးတော့ရရှိထားခဲ့တဲ့ jungle နဲ့ Malay အနေထားတစ်ခုမှာသူတို့အနေနဲ့ objective တွေတော့စတင်ပြီးတော့ join လာyo place တွေနဲ့တော့ live ပြီးတော့ put ပေးထားတော့မယ်အဲ့တော့ဒီကျွန်တော်တို့ turtle ကိုစ try ဖို့တော့မြန်မာအသင်းစူးစမ်းနေပြီ live ပြီးတော့ကြည်ပေးထားတယ် fight crosser နောက်မှလည်း session mount shocker စတင်ပြီးတော့သုံးထားပေးပြီဆိုရင်နောက်ပါဂျင်ဂလာဖြစ်တဲ့ဂျိုဒီအိုး throw ring ကောင်းတော့ဟိုဘက်ချက်မှာဖြတ်ထိန်းတာနောက်မလုံးနဲ့ if real war ဆိုပြီးလည်းဒီချိန်မှာ retribution Julian ရတော့ပေါက်သွားရင်ထပ်ပြီးဝင်လာခဲ့တဲ့ Badan ကိုသူတို့တွေဖြတ်ဖို့စူးစမ်းခဲ့ဆိုလည်းမပြတ်သွားဘူးဒါပေမဲ့ယူရတဲ့ outlet တွေဖြတ်အလဲမှာတော့ပြန်ပြီးတော့ကြားတယ်ဒါပေမဲ့ဒီအနောက်မှာပြန်ပြီးတော့ကြားနေတာကိုရီးယားဂျင်ဂလာကိုသေသွားပြီအဲ့တော့Okay 2 for 1 trade day 3 for 1 trade day ဒီပေးထားခဲ့ရတဲ့မြန်မာအသင်း flick ကပါချက်ပြီး theory ကိုပေးထားတဲ့ကြားမှာနီယိုနောက်ကနေတောက်လျှောက်မှာ live ပြဖို့ကြိုးစားခဲ့တယ်ဆိုပေမဲ့လည်းစရသလောက်လေးပဲ flick ကသုံးပြီးတော့ back ချခဲ့ပါသေးတယ်ဖုန်းကောင်နေလည်းမန်နာပိုင်းဆိုင်လိုအပ်ချက်လေးတော့ရှိနေရဆိုအရင်ကတော့လွယ်နေရကြတော့မဟုတ်ဗျကိုလည်းပေးထားလိုက်ရဆိုမျိုး observe တွေပါပေးထားရဖြစ်တဲ့အတွက် BNN အသင်းနဲ့နောက်ပိုင်းဆိုင်လေးမှာလည်းအစင်တော့ပြေသွားခဲ့တယ်အနေငယ်တွေတာနေရဆိုတဲ့အနေထားတစ်ခုမှာတော့မြန်မာအသင်းအနေနဲ့ပြန်ပြီးတော့ပြင်ဆင်မတော့ရလိမ့်မယ်ဗျကိုရဲ့ပေါ့နော်ဒီလိုမျိုး retreat ပေါက်တဲ့အားနည်းချက်လေးရလဲတိတ်ပြီးတော့မလို့ဂျူနီယန်နဲ့ရှင်ပေါက်တဲ့အပိုင်းတွေမှာတော့သူနည်းနည်းလေးတော့ပြန်ပြီးတော့မေးစရာလေးတော့ဖြစ်နေပြီဆိုတဲ့အနေအထားတကူပြန်ပြီးတော့သူတို့နေ by one တော့မေးနေ Uranus နဲ့ပြန်ပြီး Alice ရဲ့ဗတဲ့ဝင်နာတွေကလည်းကောင်းတယ်ဗျာသူတို့ ring နေဝင်နာတွေကလည်း forward လောက်ထားတယ်ပြီးတော့လို့ရှိရင်လည်းဒါ real manipulation တွေကလည်း right time လေးတော့ game number 2မှာဖြစ်နေရလို့တော့ BNN သေးဘက်ကနေတုံးတက်ရပါလိမ့်မယ် Alice Panner တွေကတော့တော်တော်လေးတော့ကောင်းတယ်ဗျာခုနကဖန်တဲ့ချစ်ပါဂျိုဒီဂျန်ဂလာဖြစ်တဲ့ Riku ကိုမလုံးဝမမိနိုင်တော့တဲ့အခြေအနေတခုမှာသူတွေနဲ့ဘေးနားကနေ flick ကချက်သုံးပြီးတော့
ကျူရှင်းနဲ့ကရောချောပြန်ပြီးတော့ထိန်းထားပေးလိုက်တယ်ဆိုတော့ quad ကလေးကတော့ကျွန်တော်တော်တော်လေးလာတယ်ဗျာအဲ့တော့ Uranus ဒီချိန်မှာ Creep Wave တွေပြန်ပြီးတော့ရှင်းပေးလိုက်ပြီဆိုရင်တော့ Uranus ကိုတော့သူတို့သွေးလျှော့ဖို့ကအနေနဲ့လည်းတော့ခက်နေတာပဲအဲ့တော့ main ဒီချိန်မှာတရားတော့ရှိနေခဲ့ပြီဆိုရင်တော့ကျွန်တော် CC 3နေအောင်တော့သူတွေနဲ့တွေ့ရတယ်အဲ့တော့ Grocha သွားပြီးတော့ပြေးကြည့်ရဆိုရင်တော့ pattern ကလည်းနောက် follow up အနေနဲ့ပါတယ်ဗျာကဲတော့ session body shot ကမှာ vision ကိုလုံးတော့ပြန်ပြီးတော့တွေ့ထားခဲ့ရပြီအဲ့တော့စတင်ပြောပဲသူတို့နေ try မလား Gary ရဲ့ပြန်ပြီးတော့ဝင်လာ body shot ကထပ်ပြီးတော့ပေးရတယ်ဆိုပေမဲ့လည်း body shot ကလွဲနေတယ်ဗျဘာမှမဆိုင်ဘူး oh my god ချိန်သုံးရတဲ့ spell ကိုတော့လွဲနေခဲ့တယ်ဆိုတော့ဒီ session retreat လွဲတာတစ်မျိုး spell လွဲတာတစ်မျိုးနဲ့ပြန်အဆင်ပြေမှတော့ရမယ်ဗျGuardian အနေနဲ့ပြန်ပြီးတော့2 man လောက်ထိဖမ်းထားပေးဆိုအနေထားတစ်ခုမှာတော့ follower damage ကပါခဲ့ဆိုမှလည်းအနေငယ်လေးလိုအပ်ချက်လေးတော့ရှိသွားရဗျချက်တော့ပြန်ပြီးတော့ကြည့်အောင်မယ်ဗတဲ့ကတော့အရင်စုမဆိုင်သေးဘူးဆိုတဲ့အနေထားတစ်ခုမှာတော့နှစ်သင်းစလုံးတော့ target fight လေးကိုပြန်ပြီးတော့သူတို့နေရင်ဆိုင်လာဆိုတဲ့အခြေအနေ ladder flare တောက်လျှောက်ပြန်ပြီးတော့မာထားပြီးတော့ရှိတဲ့ position အနေထားနဲ့ပြန်ပြီးတော့စောင့်ကြည့်နေဗျတောက်လျှောက်ပဲပြန်ပြီးတော့တစ်ဖက်က Alice တွေပဲပြန်ပြီးတော့မေးထားဆိုမဲ့ Uranus ကတော့တယောက်တည်းပဲသွားပြီးတော့ attention တွေတောက်လျှောက်တောင်းထားတော့မယ်ပြန်ပြီးတော့ Alice ဝင်လာခဲ့ဆိုရင်တော့တော်တော်လေးမှကောင်းနေဆိုတဲ့အနေထားတစ်ခု manipulation ဂျမ်းမှာ Kiko ရရတော်တော်လေးမှတန်သွားခဲ့ပြီဆိုတဲ့နောက်မှာ Maori Shock ကပေးထားဆိုနေမဲ့ damage ကတော့ပြန်ပြီးတော့လောက်မနေဆိုတဲ့အနေထားတစ်ခုနောက်ကနေပဲကျူရှင်းပြန်ပြီးတော့လိုက်ပို့ပေးထားဆိုတဲ့ damage အောက်မှာပြန်ပြီးတော့မာထားပေးတော့မယ်အနောက်မှာထပ်ပြီးတော့ damage တွေကလိုအပ်ချက်လေးတော့ရှိနေရဆိုတဲ့အခြေအနေတစ်ခုမှာတော့ spell လေးလည်းကူတောင်းလဲသွားဖြစ်တဲ့အတွက်ပြန်ပြီးတော့ Hiroki trade ထားရဆိုတဲ့သဘောပါပဲ Okay ဒီ battle လေးကတော့ကောင်းသွားပြီဗျအဓိကနောက်ကနေပြီးတော့တစ်ဖက်သေးနည်းနည်းမားသွားပြီလို့ပဲပြောရမလားသူတို့ rain တွေပိုင်းဝင်လာခဲ့ဆိုမှလည်းကျူရှင်းကိုကြည့်မဲ့လူမရှိပါဘူးအဲ့တော့ကျူရှင်းတကောင်ချင်းစီလိုက်မာနေရလိုက်မာတဲ့အချိန်မှာလည်းအဲ့ဒါတော့မှကျွန်တော် theory ကိုအစိုးရကြသွားပြီးသား Uranus Baden Recession ကျူရှင်းရအောင် Baden ဆိုင်လိုက်တာဗျာနော်အဲ့တော့မရအောင် Baden ဆိုင်လိုက်တယ်ဆိုတဲ့အခြေအနေတစ်ခုမှာတော့သူတို့နဲ့အဆင်ပြေသွားတယ် Recession Mountain Shock ကဒီတစ်ခါမှာအဆင်ပြေသွားရဗျာဘာလို့ဆိုရင်တော့ဒီတစ်ခါ Mountain Shock ကမှထပ်လွဲမယ်ဆိုတော့ damage မလောက်တဲ့ပြဿနာလေးဖြစ်သွားနိုင်မယ် Baden ထဲမှာအဲ့တော့ဒီဘက်က Effect Real Manipulation နဲ့လည်းပေးပြီးသားဆိုတဲ့ color တွေမှာကျွန်တော်ပြန်ပြီးတော့ထိထားပြီးကျူရှင်းရဲ့ stand နေနဲ့ Recession Mountain Shock ကလည်းကုန်မသွားမိတဲ့အခါမှာတော့ Baden ဆိုင်ရတာပို့ပြီးတော့အဆင်ပြေသွားခဲ့တယ်ဗျာဟုတ်တယ်ဗျဒီပွဲစီမှာလည်းတစ်ဖက်ကပါတဲ့ Baden ကလည်းအရေးလဲလောက်ကရမနေရလဲပါတယ်ပေါ့နော် Baden အဆင်ပြေမယ်ဆိုရင်တော့မြန်မာတင်းနဲ့ nearly pressure ပြီးမယ်ဆိုရင်အခြေအနေတစ်ခု London Flare ပြန်ပြီးတော့မာထားပြီးတော့သူနဲ့ NE တော်တော်လေးမှများရဲဆိုရင်အနေထားတစ်ခုမှာ flicker နဲ့ပဲပြန်ပြီးရှောက်ထားရတယ်ပြန်ပြီးတော့ London Flare ပေးထားတော့မယ်နောက်မှတစ်ကောင်ထပ်ပြီးတော့မာထားရဲဆိုရင်အခြေအနေတစ်ခုမှာ Mori Shock က rider လေးပဲပေးထားရဲဆိုတော့ CC လေးကိုတော့စတင်ပြီးတော့သိမ်းပိုက်ထားတယ်နောက်မှလည်းလာဖို့အတွက် BNN အသေးအနေနဲ့တော်တော်လေးကိုမှ risk တော့ယူရလိမ့်မယ်ဆိုတော့လေပြန်ပြီးတော့ forward ထားတယ် minor 1ခံထားရတဲ့ BNN အသေးအနေနဲ့တော့ဒီအချိန်တွေတစ်ခုမှာတော့မြန်မာအသေးရဲ့ move on လေးကတော်တော်လေးပဲမှန်သွားခဲ့လို့ပဲပြောရပါလိမ့်မယ်Okay ခုန move လေးကတော့မစိုးဘူးဗျာနော် Baden ဝင်လာတာတွေရော Julia Ahan Chase ဘာညာရှိနေချိန်မှာ Eve ကလည်းဘယ်လောက်တော့ Hiroki လိုချင်လဲမသိဘူး Real Manipulation မှာထက်ခင်းတာအဲ့တော့မှ Fake ကတကွက်ထဲနဲ့ဒီစပဲ3ခွက်လောက်ရသွားခဲ့တာဆိုတော့တော်တော်လေးတော့တန်သွားတယ်အပေါ်မှာတော့ Granger Mega Tower တလိန်းတော့ထပ်မှတ်ပြီးတော့ရရှိသွားခဲ့နေပဲဒီမှာထပ်မှတ်ပြီးတော့ကိုအောက်လိမ့်မှာတော့ Tower ဆိုးဖို့တော့စူးစမ်းနေရဆိုမှလည်း LC ရှိနေတော့သူတို့နေတတိကတ်မှတော့ရမယ်အဲ့တော့အောက်လိမ့်တော့ထပ်ပြီးတော့ဆင်းသွားပြီဒီအောက်လိမ့်ရဲ့ first hour သူတို့တွေ pressure ပေးမှလားနောက်တော့ second 25 second ဆိုရင်လည်းတက်တယ်ပေါ်လာအောင်မှဖြစ်တဲ့အတွက်ဒီတက်တယ်ပဲလည်းဆိုင်ရပါအောင်ပဲမာသေးနေရတော့လိမ့်နေပိုင်းကိုထုတ်လုပ်တာလေးတော့တော်တော်လေးမှကောင်းတယ်ဗျဆိုင်လေး poster လေးကြောင့်လည်းဒီအချိန်တစ်ခုမှာတော့ Tower လေးတလုံးမှမပေးရသေးဘူးတစ်ဖက်က BNN အသေးအနေနဲ့ကတော့တာဝါတစ်ဖက်ကတလုံးစီတော့ပေးထားရတယ်မလင်းကလည်းတာဝါလေးစတင်ပြီးတော့မြန်မာသင်းနေယူဆောင်ဖို့တော့ကြိုးစားနေတော့မယ်ဗျနည်းနည်းလေးတော့မလွယ်ဘူးဆိုတဲ့အနေအထားတစ်ခုတော့ပြန်ပြီးတော့အခြေအနေတစ်ခုတော့စောင့်ကြည့်မှတော့ရမယ် London Flare ပေးထားမျိုးရှိရပြန်ပြီးတော့ဖြတ်မထားရဲနောက်မှတောက်လျှောက်တော့ပေးနေရဆိုတဲ့ damage တွေအောက်မှာတော့ VN အနေနဲ့တော်တော်လေးမှသွေးတော့ရော့သွားခဲ့ရဆိုတဲ့အခြေအနေတာတယ်ပတယ်စပြီးတော့ထွက်ပေါ်လာဆိုတော့ attention တောက်လျှောက် Uranus အနေနဲ့တောင်းထားတယ် face spray ထိုးတာကောင်းတယ်ဆိုပေမဲ့လည်းပြန်ပြီးတော့ face squat လေးနဲ့တော့ stand တစ်ခုတော့ပေးထားရဗျတာတယ်လေးက reset တော့ပြန်ပြီးတော့ကြာသွားပြီဆိုတဲ့အခြေအနေတစ်ခု Mori Shock ကပေးထားရဆိုတဲ့အခြေအနေတစ်ခုနောက်မှာတော့ London Flare ပါလာဆိုတဲ့ damage အမှာ Uranus ကတကောင်နဲ့ဖြတ်တော့ဝင်သွားခဲ့ပြီသူတို့ ring ပေးထားရဆိုတဲ့နောက်မှာ spare တွေအကုန်လုံး waste ဖြစ်တာ real manipulation AOG ကြားထဲမှာတော့တယောက်တည်းပဲကြံခဲ့တဲ့ Shelly တော့ပြန်ပြီးကြတယ်ထပ်ပြီးတော့ပဲ London Flare မာထားပေးဆိုတဲ့အနေအထားတစ်ခုမှာတော့ကိုက retreat တော့ရတော့ပေါက်သွားနိုင်ခဲ့ဗျအဖူးငုံပြန်ပြီးကြွယ်ဆိုတဲ့အနေအထားတစ်ခုမှာ Kele Sabrina တူပဲ J on ရင်းနဲ့ပဲ CCO ကပြန်ပြီးရောက်သွားခဲ့တယ်တယောက်တည်းပဲကြံနေခဲ့တဲ့ဆိုတဲ့အလဲမှာ Julian တော်တော်လေးမှအန်နီယာများနေပဲ J ဒါဆိုတော့ဖြတ်တော့ပို့ထားပေးနေပဲတပတ် KT ပါអော်သွားခဲ့တာပဲဖြစ်ပါတယ် Okay တကယ်အကောင်းဆုံး battle လေးကိုဆမ်းပြဝါခဲ့ပြီဆိုရင်တော့ Julian တော်လေးတော့မာနေခဲ့တယ်လို့ damage လည်းပြန်ပြီးထွက်နေရမျိုးရှိရဲ့နောက်မှာ Alice ပြန်ပြီးတော့ fall သွားခဲ့နေပဲ Eve တယောက်တော့ပြန်ပြီး defense နေရရဗျာနော်အရင်မလွယ်ဘူးမြန်မာသေး battle side အပိုင်းမှာတော်တော်လေးဆက်တဲ့ကောင်းသွားတယ်ပြီးဒီအချိန်
ချိန်မှာပြန်ပြီးတော့ SHS ပွဲပါခဲ့တဲ့ recession နဲ့ကောင်းကောင်းလေးဘယ်ထဲမှာရှောင်းတိန်ပြီးစော့စားသွားနိုင်တာကိုလည်းတွေ့ရတယ်ဗျာအဲ့ဒါမှပဲသူတွေတခါတည်း retribution မှာပေါက်ပြီးတော့တတလေးပါပြန်ပြီးတော့ရခဲ့တဲ့ moment တွေကိုလည်းပြန်တွေ့ခဲ့ရတယ်အဲ့တော့ recession item လေးကလည်းမစိုး hand strike YS နှစ်ကွက်တော့ပြီးသွားပြီ Granger နဲ့လည်း hand strike Sky Pizza နှစ်ကွက်အစင်းတော့ရှိနေတယ်အဲ့တော့ဘာတွေထပ်ပြီးတော့ပဲမြန်မာသေးကိုမျောလင်းလို့တော့ရအောင်လေ Granger ကားရီကနေပြန်ပြီးတော့ပဒန်အနေနဲ့ပြန်ရှောင်ပြတော့မယ်မြောက်ပြလူစည်းမှာပဲနောက်မှပြန်ပြီးတော့Eve တွေနဲ့တော့ wish လက်တန်လေးတော့ပြန်ပြီးလာပြီအဲ့ဒါလေးတော့ကျွန်တော်တစ်ဖက်ကမာရဲဆိုတဲ့ Granger နဲ့ကျွန်တော်ဒီ UNS တော့သတိထားမှတော့ရမယ်ဆိုတော့ပြန်လို့ကြည့်ရပါအောင်မယ်ညမေအနေနဲ့ဒီချိန်မှာတော့ attention တော့တောင်းထားပြီးသားကီကိုနောက်ထပ်တာဝါတလုံးပါထပ်ပြီးတော့သိမ့်ပိုက်ဖို့တော့စူးစမ်းနေရဆိုအခြေတစ်ခုမှသူ့အနေနဲ့လိုချင်တာတော့ရောက်သွားခဲ့ပြီပြန်ပြီးတော့လာခဲ့ရဆိုမှလည်း BNN အသင်းအနေနဲ့ကလည်းအရင်ကြီးတော့မတက်ရဲဘူးဆိုတဲ့အခြေအနေတစ်ခုတော့ဖြစ်လာနေပြီအဲ့တော့မြန်မာအသင်းထပ်ပြီးတော့ပဲနောက်ထပ် objective နဲ့တူဗတ်တယ်တွေပြန်ပြီးတော့နိုင်မှုပဲလိုတော့ဗျအဲ့တော့တစ်ချက်တော့ပြန်ပြီးတော့ကြည့်အောင်မယ် letter flame မတဲ့ pressure တွေကိုလည်းတစ်ဖက်က BNN အသင်းကတော့ဖုံးငုံရဲ့ pressure တွေတော့ခံစားနေရတယ်ဆိုတဲ့အခြေအနေပါပဲအမှထပ်ပြီးတော့ပဲ trend ကိုမေးနေရဆိုတဲ့အခြေအနေတခုညမို့ဒါရှော့ attention တောင်းထားပြီးသားဆိုတဲ့အခြေအနေတခုမှာကိုကတော့တော်တော်မှ damage လေးပေးထားရဆိုမှလေချန်ဦးနေတယ်ဒါလာပြီးတော့ backup ပါထားဖြစ်တဲ့အတွက်တိတ်တော့မလို့ပြ Alice ကတော့ဝင်နေတယ်ဆိုဝင်လို့ရဆိုအနေဒါတခုချက်တော့ပြန်ပြီးတော့စောင့်ကြည့်ရပါဦးမယ် Okay ကဲတော့ဘာပြန်ထပ်ပြီးတော့မြန်မာသေးလုပ်ပြအောင်မလဲအောက်မှာလည်းခြေနေတရတော့ပြန်ပြီးရှိနေသေးရဲ့ဗျာနော်အဲ့တော့ဖုံးငုံအခြေအနေပဲပြန်ပြီးတော့ကြည့်အောင်မယ်နိုင်ငံတော့သူတို့စောတဲ့ဘိုင်းမှာတော့အနေတော့မရရတယ်ဗျာနော်Granger အနေနဲ့လည်း Mafia Raw တွေချက်ပြီးတော့ပြီးသွားခဲ့ပြီဆိုတော့ခိုက်တယ်နေတော့ရှိတယ် CC cutting goal လေးနဲ့လိုက်ပြီးတော့ pop အောင်မလား you blaze တွေရှိနေသေးတယ်အဲ့တော့ objective ဘယ်မှာစားဖို့အတွက်သူတို့အနေနဲ့စူးစမ်းရခါပါအရင်တော့အဲ့လောက်တော့မလွယ်တော့မျိုးတော့ပြန်ပြီးရှိရဗျာနော်အဲ့တော့ကဲကိုပဲထပ်မှပြီးတော့ရရှိသွားခဲ့ပြီကဲဘာမှဆက်ပြီးတော့လုံနိုင်အောင်မလဲကျူရှင်းလိုက်ပါဖို့တော့စူးစမ်းနေရကြားထဲမှာတော့ဒီ session Malaysia guy တော့ချက်ပြီးတော့ပေးတာဇဲပဲဗျအဲ့တော့ဒီ first law နဲ့တူပဲသူတို့အနေနဲ့ဘာတွေထပ်ပြီးတော့ရနိုင်မလဲတာဝါပိုင်းကပြန်ပြီးတော့ကြည့်ရမှာဆိုလဲမြန်မာသေးနဲ့ million first tower မရတော့ဆိုလဲကျန်တာတွေတော့ second tower လိုက်တော့ယူနေပါသေးတယ်ဒီဆက်ရောက် level 2ဆင့်လောက်ဖြတ်ပြီးတော့တာနေရဆိုတဲ့အခြေအနေတခု3 man ဖမ်းမိထားရဆိုရင်တော့ real manipulation ပေးထားတော့မယ်နောက်မှတယောက်တည်းဝင်လာခဲ့တဲ့ channel အနေနဲ့ပြင်မဲ့ letter flare မှာတော့ mark ခံနေရတယ် CC ဝင်လာခဲ့တဲ့တခုမှာသူတို့ ring ဝင်လာခဲ့ဆိုရင်တော့တယောက်တည်းတော့ဖြစ်နေရ follow damage လိုရနေဆိုအနေနဲ့တခု face break ထိုးရဆိုရင်တော့ကျူရှင်းလေးကတော့အဖူးပြန်ပြီးတော့ကျသွားဆိုတဲ့အခြေအနေတခုမှာ channel ကိုပြန်ပြီးတော့မေးနေတယ်တောက်လျှောက်တော့မြမို့မာထားပေးလို့ပဲ Granger တောက်လျှောက် rhapsody နဲ့ချက် dust sonata တွေကြားထဲမှာတော့ပြန်ပြီးတော့ပဲ Alice ကိုယာထားဖြစ်တဲ့အတွက် hero care trade လိုက်ရတဲ့သဘောကိုတို့ခါတော့ပေးခဲ့ရတယ်အဖူးဖြစ်တဲ့အတွက်အရင်တော့တန်နေရမျိုးတော့မဟုတ်ဘူးဗျာကဲတော့ထပ်ပြီးတော့ trial မယ် session မှာ shot ကပြန်ပြီးတော့ချပေးရ Granger နောက်ကနေ rhapsody dust sonata နောက်ကနေ vibe lab တွေလိုက်ပြီးတော့ထောက်နေတဲ့ကြားထဲမှာတော်တော်လေးတော့နာဝိုက် Julia နောက်ကနေ session ကိုတောက်လျှောက်လိုက်ဖို့တော့ကြိုးစားနေရဆိုမျိုးလေရဲတော့မလွယ်ဘူး Julia swap ပြပိုင်းတော့ရှိနေသေးရဆိုရင်တော့နောက်ကနေလည်း E5 blood တွေလိုက်ပြီးတော့ထောက်နေတဲ့ကြားထဲမှာမို့နိုင်ငံတော့နာတဲ့ 5 crystal ရှိနေသေးရကြားထဲမှာတော့သူတို့နေခဏတော့ပြန်ပြီးတော့ 4 သေးတယ်အခုချိန်ထိလောက်တော့မပြီးသေးဘူးဗျလောက်ဘက်တဲ့ထပ်မှပြီးတော့ဆိုင်ရအောင်မယ်မဆိုင်ရသေးခင်မှာနေဘက်တဲ့အကြီးတစ်ခုဆိုင်လိုက်ရတာဖြစ်တဲ့အတွက်သူတို့စီမှာ spell လေးနည်းနည်းတော့ရှားလာတယ်အောင်လေးမှာလည်း minion wave တွေတော့တဲတဲပြန်ပြီးတော့ရှင်းနေခဲ့တဲ့အသေးအနေနဲ့ကတော့ဒီအချိန်မှာလောကတော့ဒဲဝင်သွားမလားเนาะအဲ့တော့တစ်ဖက်မှာတော်တော်လေးတော့နားနေခဲ့ပြီဆိုရင်တော့ဂျူလီယန်ချက်ချင်းပဲပြန်ပြီးတော့ back ထားခဲ့ပါသေးတယ်ဂျူလီယန်ကတော့ဒီ draft နဲ့ live နေတာ live မနေဘူးဆိုတော့အားလေးကမှခံစားမိရလေကြောင်တဲ့အထိသူ့ရဲ့ impact တွေကတိတ်တော့မရသေးဘူးဗျဒါတော့လည်းတစ်ဖက်ကဖူးငုံနဲ့ပြန်ပြီးတော့အဖြေရှာထားရဆိုတော့မြန်မာရဲ့ draft ကတော်လေးမှအဆင်ပြေနေဆိုတဲ့အနေအထားတခုမလင်က tower တွေကထပ်မှန်ပြီးတော့ပိုင်ဆိုင်နေနေပဲမြန်မာအသေးဒီလုံးနဲ့တူတူ impact တွေကတော့အများကြီးတော့ရသွားခဲ့ပြီပြန်အသေးမှလည်း spell လေးတွေကလည်းအစစ်သေးတော့မရှိဘူးဆိုတဲ့အနေအထားတခုမှာတော့သူတို့အနေနဲ့ပြန်ပြီးတော့ risk ယူပြီးတော့ပဲမဝင်တာတော့အကောင်းဆုံးဖြစ်မယ်ထင်တယ်အဲ့တော့ပြန်ပြီးတော့ forward လုပ်ထားသေးတယ်လော့တိုင်မေတခုကလိုသေးရဖြစ်တဲ့အတွက်ဒီချိန်တခုမှာတော့နှစ်သင်းစလုံးကတော့ပြန်ပြီးတော့ battle ဆိုင်မယ်ဆိုတော့ဆိုင်မယ်ဆိုရင်တော့ဆိုင်လို့ရတဲ့အနေအထားတခုပါပဲ Okay ကဲတော့ဒီချိန်မှာလည်းကျူရှင်းနေတယ်တော့ item တော့နှစ်ကွက်တည်းပြီးတော့တယ် glowing one နဲ့ vision lantern နှစ်ခုပြီးရခဲ့ပြီဆိုရင်တော့တစ်ဖက်ကလည်းမများတဲ့ကောင်တွေတော့သူတွေနဲ့သွေးလိုက် shot လို့ကတော့ကောင်းလာပြီနောက်တစ်စက္ကန့်50နေတော့ lock တစ်ချိန်ထပ်မှပြီးတော့ထွက်အောင်မယ်ထွက်လာမယ် lock နဲ့တူပဲသူတို့အနေနဲ့ fight position တစ်ခုဖြစ်သွားမလား mega tower တွေပဲကျန်တော့တယ်အဲ့ဒါအပြင်မှာ mega shield တွေမရှိတော့ဆိုတဲ့အနေထားပါ7မိနစ်ကျော်သွားတာဖြစ်တဲ့တော့ mega shield မရှိတော့ဖြစ်တဲ့တော့နောက်ပိုင်းမှာသူတို့အနေနဲ့ဆော့ရတဲ့ပိုင်းမှာပိုကောင်းလာမယ်တစ်ဖက်မှာလည်း Alice နေနဲ့တော့ Oracle တစ်ခွက်တည်းပြီးသားသေးရဗျာနော်အဲ့တော့ Oracle ပြီးသွားပြီဆိုတော့သွေးတက်တော့ကတော့ကောင်းတယ်သူရဲ့ dome mod တွေသူတို့ ring တွေဖမ်းတဲ့ပိုင်းမှာသွေးပြတ်တက်တာတော့ကောင်းတယ်ဆိုပေမဲ့ survivability ဘိုင်းမှာ physical defense နဲ့ magic defense တွေတေချာပေါက်မရှိသေးတဲ့ Alice နေကိုတော့နော်ကျွန်တော်ဖျက်ရတဲ့ပိုင်းမှာတော့တိတ်ပြီးတော့မခက်လောက်အဲ့ဒါမှစီးရမှာထပ်ပြီးတော့ပြီးသားခဲ့တဲ့ Granger ရဲ့ damage တွေလည်းဆိုတော့နောက်ပိုင်း minute တွေမှာတော့ Granger ပြစ်နိုင်အားရတဲ့တူပဲအကောင်းဆုံးတော့ control နိုင်အောင်မယ်လို့တော့ထင်ပါသေးတယ်ဟုတ်ပါတယ်ကဲBNN draft လေးကနည်းလေးတော့လေကင်းရောက်လာပြီဆိုရင်တော့တော်တော်လေးတော့ကြာမယ်ဆိုတဲ့အနေအထားတစ်ခုပြဒီလိုမျိုး network ဘိုင်းဆိုင်ရာကွာခြားချက်တွေ itemization ကွာခြားချက်တွေကလည်း BNN တွေမှာ pressure ပြန်ပြီးတော့မ
မိလာလိမ့်မယ်ပေါ့နော်အဲ့တော့ law ကတော့မကြခင်မှာထွက်ပေါ်လာတော့မယ်ဆိုတဲ့နေတာတစ်ခုမှာတော့ဒီ law battle ကိုလည်းခါရီထပ်ပြီးတော့မြင်အောင်မှာပဲဖြစ်ပါတယ်ကီကိုကလည်းတော်တော်လေးကိုမှာ powerful ဖြစ်နေဆိုတဲ့အခြေအနေတစ်ခုမှာတော့မြန်မာအသင်းအကောင်းဆုံးပဲဒီ momentum လေးကိုထိန်းထားပြီးတော့ရှေ့ဆက်တက်ဖို့လိုတယ်ညမို့တောက်လျှောက်ပဲ attention လေးတော့တောင်းထားပြီးသား law battle တစ်ခုမှာလည်းမြန်မာအသင်းအနေနဲ့တော့ control ထားဆဲပဲဗျထပ်ပြီးတော့လေကြည့်အောင်ပဲဆိုတဲ့နေတာတစ်ခုမှာတော့ Julian ကတော့ retailer ပေါ့ဆိုတော့ပေါက်လို့ရဆိုပေမဲ့သူ့အနေနဲ့အရင်ဝင်ပြီးတော့တက်ရဲနေရတော့မဟုတ်ဘူးကမော်ဒီရှော့ကပေးထားတဲ့ retriever ရသွားပြီဆိုအနေဒါတစ်ခုမှာကိုကတောက်လျှောက်သူ့နဲ့တက်ဖို့ပဲလိုတာ2 man ပြန်ဝင်လာခဲ့ဆိုပေမဲ့တိတ်တော့လွယ်မနေဆို CC က play ပဲအလူအင်ကြီးလိုပဲ hero kit ပြန်ပေးလိုက်ရ letter flare ပြန်ဖြတ်မှတ်ထားပြီးရ bright crystal ပေးထားဆိုပေမဲ့ damage ပိုင်းဆိုင်မှာတိတ်တော့လိုအပ်ချက်လေးတော့ရှိနေဆိုတဲ့အနေဒါတစ်ခုမှာတော့ BN အသင်းလိုအပ်နေတဲ့ objective လည်းမရသေးတာဖြစ်တဲ့အတွက်ပြန်ပြီးတော့ပဲ forward လုပ်ပြီးတော့ပဲဒီ lock ကိုထပ်ပြီးတော့ defensive လုပ်ရပါဦးမယ်ကဲတော့ထပ်ပြီးတော့ဒီအချိန်မှာ lock တော့ရရှိသွားခဲ့တဲ့မြန်မာအသင်းအနေနဲ့တော့ဘာမှဖြစ်ဘူးဒီအချိန်မှာသူတို့နဲ့ final position တစ်ခုဖြစ်ဖို့အတွက်ကိုကြိုးစားနေဟောမှာတယောက်တည်းပဲယူရင်းနဲ့သွားစိုးနေတာ၄ယောက်လောက်ဝိုင်းအိတ်နေဆိုပြီးယူရင်းကမသေးဘူးစပိန်ကတော့ကုံတလောက်တော့ဖြစ်သွား Alice back က over ဆိုရင်တော့ပဲလိုက်ပြီးတော့ကြည်ပေးတာတွေစပိန်တွေလိုက်တောင်းထားတဲ့အချိန်မှာဘာရလဲဆိုတော့ if your real manipulation နဲ့ Julian swap တွေတော့ပြန်ပြီးတော့ရရှိဒါပေမဲ့ Julian ရဲ့ activate ကူတော့တိတ်မကြောက် if real manipulation မရှိတဲ့ high ground defense ဒီအတော်လေးတော့ခက်ခဲနေပါဦးပဲကဲတော့ကျွန်တော်မလေးရနေလဲတက်ထားအပေါ်လေးမှာလည်းလောတဲ့သူပဲပြန်ပြီးတော့တက်ထားခဲ့ရဆိုရင်ချင်းတခုမှ Roger Guardia ပြန်ပြီးတော့ဝေးတာ2 man တော့လည်းကျူရှင်း letter flare နဲ့ပြန်ပြီးတော့ကြည့်တာ Chris Bey ကိုထပ်ပြီးတော့ throw no ray မရဘူးဗျ Alice မှာထပ်ပြီးတော့ကြာအောင်ပါလား3 man high ground defense မှာထပ်ပြီးတော့ Granger အကုန်လုံးပြက်ခွဲနေတယ်တာမကင်းမှာတက်ပြီးတော့ရရှိတာတဲ့ Triple K ရရှိထားခဲ့နေတယ်နောက်မှထပ်ပြီးတော့ပြစ်ဖို့အတွက်စူးစမ်းနေသေးတယ် Chris Throw တစ်ဖက်မှာဒဲပဲရီဆက်ရှင်ဒဲရိုက်ထားတယ်ဆိုရင်နောက်မှာမြန်မာအသင်းနဲ့ Vienna အသင်းကို 2-0 ဆိုတဲ့ result နဲ့ဦးဆောင်သွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီ best of 5 series ကတော့ခါတော့ထင်တာ 3C ဖြစ်မယ်တော့ထင်တယ်ဗျဒီလိုမျိုးလက်ရည်နဲ့ဆိုတော့ BN အသင်းကမြန်မာအသင်းကိုရှင်းစွမ်းနိုင်ဖို့ကလည်းတော်လေးမှလိုအပ်ချက်လေးရှိသေးတယ်အဓိကဒီ J နဲ့ပြောလို့ရှိရင် Kiko ရဲ့ Duo တစ်ပေါက်ကလည်းတော်လေးမှမိုက်တယ်ဗျ J အနေနဲ့တောက်လျှောက် attention တောင်းတာလဲအားလေးကိန်းမာတွေကအဆင်ပြေခဲ့ပြီးတော့လေကေရောက်တော့လဲသူ့ရဲ့တောင်မင်တစ်ခုကလည်းတော်လေးမှမှန်သွားခဲ့တယ်တစ်ဖက်ကဒီ five round defense လို့ကောင်းတဲ့ hero တွေမပါတာတော့မှတကားလောက်ပဲပါတယ်ဆိုတော့ direct မှာတော့မှဒီလိုမျိုး Eve က real manipulation မရှိနေဘူးဆိုတော့အခက်ခဲရလဲ high ground defense လုပ်တဲ့နေရာမှာစကားတော်တော်လေးပြောပါတယ်အဲစကားပြောရလေးကြောင့်မြန်မာအသင်းအနေနဲ့လေဂိမ်းဖြစ်တဲ့ Kiko ရဲ့ damage နဲ့အတူတူပဲဒီ game နံပါတ်2ကိုတော့အမားယွင်းနဲစွာနေပဲဖြတ်တက်သွားပဲဖြစ်ပါတယ်ဟုတ်ပါတယ်ကဲတော့ကျွန်တော်တို့အကောင်းဆုံးဆိုရင်နေတာတစ်ခုပြသခဲ့တဲ့မြန်မာအသင်းနေနေတော့ Vienna အသင်းကိုဒီနှစ်ပွဲတာနဲ့အနိုင်ရရှိသွားပြီဗျအဲ့တော့ best of 5ဖြစ်တာဖြစ်တဲ့အတွက်တော့တစ်ဖက်မှာလည်း let chance ဆိုတဲ့အရာတစ်ခုတော့ရှိသေးတယ်အဲ့တော့ဒီ let chance ကိုတို့အနေနဲ့စုပ်ကိုင်သွားနိုင်မှာလားဒါအမဟုတ်ဘူးဆိုရင်တော့လုံးဝပွဲကိုပေးလိုက်ရမှာလားဆိုတော့ကြည့်ရပါအောင်မယ်ဗျဟုတ်ပါတယ် quarter final ပွဲစဉ် best of 5မှာတော့နော်မာတဲ့ကတော့နှစ်ပွဲနိုင်ရထားတယ်နောက်ထပ်တစ်ပွဲနိုင်ပြီဆိုတော့လုံးဝတစ်ဖက်အသင်း BNN အသင်းကနိုင်ပွဲမရှိဘဲနဲ့ရှုံးနေသွားမှာမြန်မာအသင်းကတော့တော်တော်လေးကိုမှအဆင်ပြေသွားခဲ့ပြီးတော့ quarter final မှာထပ်ပြီးတော့ကြီးစိတ်လူရမှာဆိုတော့တော်တော်မှအရေးကြီးနေတဲ့အချိန်သူတို့ရေးစားမဲ့အသင်းကလည်းတရေရထားတဲ့မလေးရှားနဲ့သွားပြီးတော့တွေ့ရမှာဖြစ်တဲ့အတွက်ပြန်ပြီးတော့ပြင်ဆင်လာမဲ့အချက်တွေပြန်ပြီးတော့ dropping ပိုင်းတွေမှာမလေးရှားနဲ့ဘယ်လိုခံဆော့မလဲဆိုတဲ့အချက်တွေကလည်းတော်တော်လေးကိုမှကြည့်စင်စရာကောင်းနေတာဖြစ်တဲ့အတွက်ဒီပွဲစီတော့မြင်ဖြတ်ဖို့ပဲလိုအပ်ပါတယ်ဟုတ်ပါတယ်ကဲတော့မကြခင်မှာလည်းဂျိုရဲ့ game number 3ပွဲစဉ်လေးရလည်းရှိအောင်ပါဆိုတော့ game number 3ပွဲစဉ်လေးတူပဲပြန်လာခဲ့ပါဦးမယ်
က
အားလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ် Best of 5 series ရဲ့ game number 3တကယ်လို့မှရေးကြီးတဲ့မြန်မာအတွက် game number 3လေးပဲဖြစ်ပါတယ်ဒီပွဲစီလုံးမြန်မာနိုင်သွားမယ်ဆိုရင်တော့တကယ်လို့ပဲတစ်ဖက်ကိုလုံးဝအနိုင်တပွဲမှမပေးဘဲနဲ့လုံးဝ 3C ဆိုတဲ့ clean sweep ကိုရသွားမှာပဲဖြစ်ပါတယ် okay အဲ့တော့ဒီတစ်ဖက်ကတော့လုံးဝရေကုန်ရေကန်ညှစ်ထုတ်မဲ့ပွဲလေးတစ်ပွဲเนาะ Vayani ရဲ့signature hero เนาะ signature hero ပေါ့ပါသူအကောင်းဆုံး performance ပြနိုင်တဲ့ hero ဖြစ်တဲ့ Kimi ကိုတော့သူတို့ထုတ်ပေးလာတယ်အဲ့တော့ Vayani သူအနေနဲ့ဘာတွေထုတ်ပြနိုင်မလဲဒီကတော့စပေါ့ဗျာစအနေနဲ့တော့သူရဲ့ Kimi ဆော့တဲ့အပိုင်းတွေမှာတော့ game number 1မှာလည်း anti အထိကိုဆော့ပြဝါခဲ့တာမျိုးတွေတော့တွေ့ခဲ့ရတယ်ဆိုပေမဲ့သူရဲ့ team ကအနေငယ်ရုံးအားလေးလိုအပ်နေသေးတယ်ပြီးခါကိုခါကဒီ Vietnam player Jangler ထဲမှာဆော့တာကြာပြီဆိုပေမဲ့သူတွေနဲ့နည်းနည်းလေး hero ရွေးတဲ့ player ဗျာနော် objective Jangler တွေလောက်ပဲအဆင်ပြေတဲ့ player မျိုးဖြစ်တယ်အဲ့တော့တစ်ဖက်မှာတော့ပြန်လဲပြီးတော့ high loss ကောင်တော့စတယ်ပြီးရွေးတာပါသေးတယ် high loss ကတော့ဒါBunny face မှာတော့ main clip ပွဲစဉ်ကနေရာတော့တော်တော်လေးကိုမှယူထားပြီမယ်ဒီပွဲစဉ်မှာတော့မြန်မာအသင်းအနေနဲ့ပြန်ပြီးတော့ယူထားပြီးတော့ပဲ CC over တခါတည်းအရာယူထားတယ်ခုနကပွဲစဉ်မှာတော့ BNN ဘက်ကိုပေးလိုက်ရတယ်ဆိုပေမဲ့ BNN ဘက်ကလည်းထင်တော့အလုပ်တော့ဖြစ်နေရတော့မျိုးကမဟုတ်ဘူးအမှ clay ရနဲ့ဆူယိုထပ်ပြီးတော့ပဲBNN အသင်းအနေနဲ့စဉ်းစားထားတယ်ခုနကတော့ Julian နဲ့တောက်လျှောက်တော့မလိုက်ခဲ့တဲ့ Jangler အနေနဲ့ဒီပွဲစဉ်မှာတော့ဆူယိုတော့ယူထားတယ် objective တွေပါဆိုလည်းမစိုးလို့ပဲပြောလိုက်မယ်ဗျာတစ်ဖက်ကတော့ VCI ပဲပိတ်ထားရဆိုအခြေအနေတစ်ခုမှာတော့မြန်မာအသင်းအနေနဲ့ပြန်ပြီးတော့ထုတ်မယ်ဆိုရင်တော့ Jangler ဘိုင်းမှာလည်းအများကြီးယူလို့ရသေးရပါတော့တစ်ဖက်ကတော့ဒါ Rico ရဲ့ High Wizard ပဲတဲပြီးတော့ပိတ်ထားတယ်ကျူရှင်းရကောင်းတယ်ဗျဖုန်းကုန်နဲ့ကျူရှင်းရတော်လေးမှာလိုက်ဖက်တယ်လို့ခံစားရတယ်သူတောက်လျှောက်မပြီးတော့ pressure ပေးရရတယ်အသင်းအတွက် battery ရော damage ပိုင်းဆိုင်ရာမှာတော်လေးမှာသွေးလျှော့ပေးနိုင်နေဆိုတော့လေကျူရှင်းလေးယူထားမြန်မာသေးတော့တော်လေးမှာကောင်းမွန်တယ်လို့ပြောလို့ရပါတယ်ဟုတ်ပါတယ်ကဲတော့ဒီအချိန်မှာပြန်လာပြီးတော့ကြည့်ရမယ်ဆိုရင် high loss glory ပတ်ဝေးခင်းမယ် CC ကတင်ကိုနဲ့အတင်း mobility အားကောင်းကောင်းနဲ့လိုက်ပြီးတော့ပို့မယ်အဲ့တော့မှကျူရှင်းရဲ့ mobility နဲ့ချက်မှတ်ပြီးတော့ boost ပေးတာအောင်မယ်ဆိုတဲ့အခြေအနေလေးတော့သွားအောင်မယ်အဲ့တော့ဒီချိန်မှာတေးကြတကူကတော့ high loss တွေပါတယ်ပစ်လာခဲ့ဆိုတော့ objective ချေခဲ့လာပဲဒီပွဲမှာထုတ်သွားမလားတော့မသိဘူးဒါမဲ့လည်း last slot တွေပါတော့လွတ်နေသေးရဲ့ဗျလက်ရှိကတော့ UNS စကောင်တော့သူတို့ကပိတ်ထားတယ် CC ရပြီးသားပြစ်တဲ့အတွက်လိမ့်မှမနဲ့အောင်ပဲသူတို့နေဆက်ပြီးတော့ဆော့သွားမယ်ဗျဟုတ်ပါတယ်တကယ်လို့ကောင်းမွန်လာတဲ့ draft တွေကိုပြသနေတဲ့ goal level အနေနဲ့ game number 3 ထိတော့မြန်မာတော့ control ထားပြီးတော့ပဲဥဆောင်ထားရဲဆိုရဲနောက်မှာ Uranus တွေပါထပ်ပြီးတော့ပဲ BNN အသင်းဘက်ကိုပိတ်ထားရဗျ BNN အသင်းနေလည်း Uranus တွေပါကင်ပြီးတော့ဒါကင်တဲ့ game number 1မှာတော့အစင်းတော့ပြေသွားခဲ့ဆိုတော့ဒီအချိန်တခုမှတို့နေ hero pool နေထားမှာအရင်တော့မကျန်တော့ဘူး caricature တွေပါလေပိတ်ထားရဲဆိုတော့အချိန်တခုတို့နေယူမယ်ဆိုရင်တော့ထပ်ပြီးတော့ဗဒန်းတွေပါရင်တော့ယူမယ်ဆိုယူလို့ရတယ်ပြီးတော့ hater တွေပါယူမယ်ဆိုလည်းယူလို့ရပါသေးတယ်အဲ့တော့ထပ်ပြီးတော့ပဲ assassin တွေဖြစ်တဲ့ high user နဲ့ join တွေကိုတော့ BNN အသင်းဘက်ကတည်ပြီးတော့ပိတ်ထားတယ်ဖူးရဲ့ဒီ far side လည်းပိတ်ထားပြီးတော့ grow နဲ့ grow တကောင်တော့သူတို့အနေနဲ့ respect တော့ပေးပြီးတော့ ban ထားတယ်ဗျအဲ့တော့ benny face နေရာမှာတော့တကောင်စီတော့ ban ဖို့တော့နှစ်သင်းစလုံးလိုအပ်သေးတယ်ဗျ Okay join တွေပါထပ်ပြီးတော့ပိတ်မယ်ပြီးရင်သူတို့အနေနဲ့ Lancy တွေပါတော့ပိတ်ထားနိုင်သေးတယ် join Lancy ပိတ်လိုက်မယ်ဆိုရင်တော့မှ session ကထပ်ပြီးတော့လွတ်မယ်ဗျာနော်ခုနကကိုရဲ့ performance တွေကတော်တော်လေးကောင်းတယ် session ပိတ်တဲ့အပိုင်းမှာလုံးဝအကောင်းဆုံးဆိုရဲ objective တွေပါယူထားပေးတာဆိုတော့ game number 3ဘာဆက်ပြီးတော့လုတ်ပြမလဲတော့ကြည့်ရမယ်ဗျ Okay bunny face မှာဆိုရင်တော့ Xbox လေးကတော့မြန်မာအသင်းရဲ့ last bunny page လောက်တော့တွားပြီးတော့ကြာတယ် Xbox လေးပိတ်ထားလိုက်ရတယ်မစိုးပြတစ်ဖက်က BNN အသင်းအနေနဲ့ rotation ပြီးတော့ပောက်တဲ့အပိုင်းတွေမှာ Xbox နဲ့တော်တော်လေးမှာ pressure ပေးရဆိုတော့လေမြန်မာအသင်းအနေနဲ့ပိတ်ထားတော့မှန်နဲ့ထပ်ပြီးတော့ပဲ performance တွေ track ခဲ့တဲ့ရီဆန်းရှင်းကိုလည်းကိုတော့ထပ်ပြီး respect ban တွေပေးထားတယ်အဲ့တော့ကိုရဲ့ hero တွေတည်ပြီးတော့9កောင်ဘန်ရတဲ့အချိန်တုန်းက3កောင်လောက်ထိမှပြစ်ပြီးတော့ ban တာပါเนาะအဲ့တော့BNN အသင်းအနေနဲ့ဒီအချိန်တစ်ခုမှာတော့သူတို့တော်တော်လေးမှနိုင်နေရဆိုတဲ့အခြေအနေပါပဲဒါပေမဲ့မြန်မာအသင်းဘက်ကပေးနိုင်မလားဆိုတာလေစိတ်ဝင်စားဖို့တော့ကောင်းနေပါတယ်ဟုတ်ပါတယ်ကဲတော့ဒီမှာချက်မှတ်ပြီးတော့ပဲ session တွေကိုသူတို့ပိတ်ထားလိုက်ပြီဆိုတော့တစ်ဖက်မှာလည်းဘယ်လို hero တွေကိုပြန်ပြီးတော့ပဲယူလာအောင်မလဲเนาะအဲ့တော့ last slot တွေဘာတွေကိုစော့ကြည့်မလားဒါမှမဟုတ်ခုနဒီအတိုင်းပဲသွားမယ်ဆိုရင်တော့ Ferrin တွေဘာတွေသွားရလို့တော့ရတယ်ဒါပေမဲ့ Ferrin ပါမယ်ဆိုရင်တော့ခလေးရရဲ့ Shinami Silan တွေဘာတွေတော့ပြန်ပြီးတော့ကြောက်ရမယ် retribution ပေါက်တဲ့ဘိုင်းမှာနည်းနည်းလေးခက်ခဲမယ်ဆိုတော့ okay အကိုင်းအဆင်ပြေတယ်ဗျเนาะ heavy speed တွေဘာတွေနဲ့ကောင်းဆုံးလုပ်ရတာလို့တော့ရတယ်အဓိကလည်းဒီ search တွေဘာတွေနဲ့ပြန်ပြီးတော့ဝင်လာဆိုတော့မှအကိုင်း heavy speed တွေပြန်ပြီးတော့ battle ကို reset ပြန်ပြီးတော့ချပေးထားလို့ရတယ်အမှားများနေတဲ့ဟာကိုတော့မြန်မာလိုစဉ်းစားထားရင်းနဲ့ပဲ Curry ကိုတော့ပြန်ထုတ်ထားတယ်ဗျဟာဟဲ့အားတော့မတာရောတောက်လျှောက်ပြနေခဲ့တဲ့ BNN အသင်းအနေနဲ့ဒီပွဲစစ်မှာလဲဂိုးလေးမှာတော့ Curry movement speed မြန်နဲ့ attack speed မြန်နဲ့ hero တကောင်သူ့အနေနဲ့ပြန်ပြီးတော့ဒါ buff တာတွေရော short သွားရဲဆိုတဲ့အချိန်မှာ Curry ကတော့အောက်တော့မတာဖြစ်နေပြီမဲ့လေဒီ draft နဲ့ဆိုရင်လိုက်ပလာစဉ်းစားကြည့်မယ်ဆိုရင်တော့အရင်တော့မလိုက်ဗျကလေးကဆွဲခေါ်လာတဲ့တကောင်သူ့အနေနဲ့အပြောက်ဖြောက်မယ် chemical spray နဲ့တောက်လျှောက်နောက်ကနေ Kimi လိုက်ပို့မှရရှိရဆိုမဲ့လေ Curry ကိုပြန်ပြီးအိမ်နိုင်မဲ့ hero မျိုးတွေကတစ်ဖက်ကမြန်မာအသင်းမှာအများကြီးပါတယ် high low ခေါင်းဖြတ်ခောက်ထားမယ်ကျိုရှင်လိုက်မှမယ်ဆိုရင် NA လည်းအများကြီးရှိရဲအဲ့တော့ချက်တော့ပြန်ပြီးတော့ကြည့်ရမယ်အားလို့လေးကိုတော့တို့တွေနည်းနည်းအမာခံနိုင်မဲ့ hero တော့ကောက်ပြီးတော့ထုတ်ထားပြအော်တော့ on နေပြီပေါ့နော်တို့တွေနည်းနည်းလေးတော့ driver ဆိုင်မှာပြင်ဆင်မှုလေးတော့လုပ်ထားခဲ့ဆိုပေမဲ့လည်းတို့ရဲ့ draft ကတကယ်ပဲအလုပ်ဖြစ်သွားအောင်မလားကြည့်ရပါဦးမယ်
ကဲအဲ့တော့ကျွန်တော်စန်တရီကိုသူ့ရဲ့goal line တကောင်ပဲကျန်တော့တယ်ဗျအဲ့တော့ goal line career နဲ့ထည့်ရမှာဖြစ်တဲ့အတွက်ဘယ်လို match man မျိုးပြန်ပြီးပိတ်လာမလဲသူ့ရဲ့ hero တွေကပြန်ပြီးထုတ်ချင်တယ်ဆိုရင်တော့Arometa draw fair တွေလည်းထုတ်လို့ရတယ်အများကြီးပဲရှိရဗျเนาะအဲ့တော့သူ့တွေနဲ့ Brownie တွေပါလည်းထပ်ပြီးတော့သွားလို့ရမယ်အများကြီးစဉ်းစားကြရတော့ရှိမယ်ဒါပေမဲ့ Harry လွတ်နေတဲ့ hero တွေကပဲယူတော့ဟုတ်တယ် Harry ကိုဖမ်းစရာtsunami slam တွေလောက်ပဲရှိအောင်မယ်ပြီးရင်ဒီ data strike တွေပါတော့သူ့တွေနဲ့နည်းနည်းလေးတော့ကြောက်ပါမယ်ဗျာเนาะအဲ့တော့ okay Draven Face လေးကလည်းမြန်မာအသေးကလည်းပြီးဆုံးလို့သွားခဲ့ပြီဆိုတော့ game number 3တခါတည်းပဲ 3-0 ဆိုတဲ့ result နဲ့ကျွန်တော် Vietnam ကိုအိမ်ပြန်ပို့သွားမလားဆိုတော့ကြည့်ရပါဦးမယ်ဒီ draft ကတော့တကယ်လို့မှ 3-0 ဖြစ်မဲ့အရေးရောက်နေရနေတဲ့ draft ပဲဗျအားလီဂိမ်းမှာလည်းအဆင်ပြေသူလိုမျိုးလေဂိမ်းရောက်တဲ့အချိန်တစ်ခုမှာလည်း Harry ရဲ့ပြန်ပြီး Summon 4တွေ9 dash share ထပ်ပြီးတော့လာအောင်မယ်ပြီးတော့ကျူရှင်းရဲ့နောက်မှာပြန်ပြီး Christopher Bego နဲ့ Ladder Flare damage တွေကလည်းပါအောင်မယ်ဆိုတဲ့အချိန်မှာအားလီဂိမ်းမှာဆိုတဲ့အကားရဲ့ objective battery မှာ retreat ပေါက်နိုင်တဲ့ hero မျိုးကိုလည်းရရှိထားဖြစ်တဲ့အတွက်ကောင်းတယ်ပြီးတော့လို့ရှိရင်လည်း CC တောက်လျှောက်လိုက်ပြီးတော့မာဘေးမှာလည်း attention တောင်းမာတွေကလည်းဂျေးဖြစ်တာဖြစ်တဲ့အတွက်စိတ်ပူကြစရာတော့မကောက်ဗျဒီ draft လေးကတော်လေးမှာအဆင်ပြေတယ်ဆိုတော့ draft နောက်မှာတော့ 3-0 တကယ်ပဲဖြစ်သွားဖို့ကတော့မြန်မာအသင်းအတွက်ကြိုးပမ်းပြီးတော့တကယ်လို့မှဆော့ရမယ်အခြေအနေတစ်ခုပါပဲအဲ့တော့ပြောရေးဆိုနေပဲ land out down မှာတော့ game number 3ကတော့စတင်လို့လာပြီပဲဖြစ်ပါတယ်ကဲတော့ပွဲစဉ်လေးကတော့ပြန်လည်းပြောစတင်လာရေးချင်းမဲ့သူတို့နဲ့ Roma တွေပါတော့ပြန်ပြောလဲတာပဲဗျ Vietnam အသင်း Roma လဲဆော့တာဆိုတဲ့အချိန်ဒီမှာဒီ Roma လဲဆော့တာသူတို့အတွက်အဖြေတစ်ခုဖြစ်သွားပါမလားဒါလေးကလည်းပြန်ပြောစဉ်းစားစရာပါပဲကဲအဲ့တော့ကျွန်တော်ဒီချိန်မှာ Vietnam သင်းအနေနဲ့ပြန်ပြီးဆော့မဲ့ပိုင်းမှာ Kimi ရဲ့ chemical spray ကိုလည်းနည်းနည်းတော့ပြန်ပြီးသတိထားရအောင်မယ် high loss ခေါက်ခေါက်တာတွေရရှိမယ်ပြန်ပြီးမြောက်ပေးတာကြားမှာ high loss ပြန်ဖွင့်ထားပြီးတော့ဒီချိန်မှာ Q တော့တော်တော်လေးသွေးတော့ short တိုင်းနေပဲရတဲ့လောက်လေးတော့သွေးလျှော့ပြီးသူတို့ပြန်ပြီးတော့ back to back ထားသေးတယ်ဗျဟုတ်တယ် region လေးတော့ပြန်ပြီးတော့ဖြည့်ထားကြရဆိုတဲ့အခြေအနေတစ်ခုတောက်လျှောက်ပဲ Kimi အနေနဲ့ပြန်ပြီးတော့ damage လေးပေးထားရဆိုမဲ့လေ early game ဖြစ်တာဖြစ်တဲ့အတွက်အရင်တော့ဝင်တိုးလို့ရတဲ့အခြေအနေတစ်ခုတော့မဟုတ်ဘူးဂျန်ဂလာဘိုင်းမှာကြည့်ရမယ်ဆိုတော့သူတို့ဂျန်ဂလာဆူရိုးဖြစ်တာဖြစ်တဲ့အတွက်ပြန်ပြီးတော့ဒီ objective battle fight တွေမှာတော့သူတပြက်ကိုတပြက်ချမဲ့ battle လေးတော့ထပ်ပြီးတော့တွေ့ရအောင်မယ် HP ကလိမ့်မှာကြည့်ရမယ်ဆိုရင်လည်း CC နဲ့ share ရလည်းအားလို့ဗျအရင်တို့ကွာချားနေတဲ့ hero နှစ်ကောင်တော့မဟုတ်ဘူးဆိုတော့လေ CC ကတော့ဒီအားလေးမှာတော့နည်းနည်းလေးတော့အမေးခံရမယ်အခြေအနေလေးတော့ရှိမယ်လေဘက်ကလေးတော့ရှိတာဖြစ်တဲ့အတွက်တိတ်ပြီးတော့စိတ်ပူကြစရာတော့မလိုပါဘူး Okay ကဲတော့ထပ်မှန်ပြီးတော့ပဲသူတို့အနေနဲ့အနေထားရပြန်ပြီးတော့ကြည့်ရမယ်ဆိုရင်တော့မြန်မာအသေးအနေနဲ့အားလေးဂိမ်းတွေကစ lane control ဘိုင်းကိုတော့အသာစီးဆော့ဖို့ကြိုးစားနေတာတစ်ဖက်မှာပြန်ပြီးတော့ကြည့်ရမယ်ဆိုလဲကျတို့အနေနဲ့ဒီအပေါ် lane ကိုလည်းသွားခံဖို့ကြိုးစားရတယ်ဆိုမလဲ follow up ဘိုင်းကတော့မြန်မာဒီ Vietnam အသင်းက million ရောကျိုးဒီ Roma ရောပြန်ပြီးတော့လိုက်လာခဲ့တာကြောင့်သူတို့ခဏတော့ပြန်ပြီးတော့ for data strike tsunami slam တွေဘာတွေတော့မရှိသေးဘူးဆိုမှလည်းမြန်မာအသင်းကပြန်ပြီးတော့ပဲညအတော်လေးတော့နာဝိုင်2 match ပြန်ပြီးတော့ထိန်းထားပြီး revitalize နေတယ်သွေးပြန်ဖြည့်ပေးတာတွေဆိုရင်တော့ QA တောက်ရှော့တော့ပြန်ပြီးတော့သွေးလျှော့ဖို့ရှိသေးတယ်ထပ်မဖို့တော့ကြိုးစားရဆိုမှလည်း out of range လေးတော့ဖြစ်သွားသေးတယ်ဗျဟုတ်ပါတယ်ပေးပြီးတော့ဖမ်းမယ်အကောင်မျိုးကလည်းတိတ်ပြီးတော့ရှိမနေဗျ high loss တွေဒီချိန်တစ်ခုမှာ early game ဖြစ်တဲ့အတွက် ultimate တွေမရသေးဘူးဆိုတဲ့ timing တစ်ခုမှာတော့အရင်တော့ဝင်ပြီးတော့တိုးလို့တော့မကောင်းနေဘူးဆိုတော့သွေးတော့အ shot ခံထားပြီးတော့ damage တွေတော့ပြန်ပြီးတော့စားထားပြီးရဗျတောက်ရှော့နေအနောက်ကနေပဲ Kimi ကတော့တော်လေးမှာပြန်ပြီးတော့ပစ်ထားဆိုအနေနဲ့ tsunami slam တင်ပေးထားဆိုရင် tactic strike ကတော့ပေးထားပြီးသား Q ကတော်လေးမှာ main နေဆိုအခြေအနေတစ်ခုမှာပြန်ပြီးတော့စိုးကြီး wide လောက်ခတ်ရတော့မယ်နောက်မှလည်းကျူရှင်းတောက်လျှောက်ပေးတဲ့ damage တွေကိုတော့ပြန်ပြီးတော့ trap ဘက်ကတော့ကြာလာဖြစ်တဲ့အတွက်ပြန်ပြီးတော့ hero kill လေးကတော့ပတ်ထားတယ်အဲ့တော့ Turtle fight မှာတော့မြန်မာသေးက 100% နဲ့အတူတူပဲချွေးမထွက်ပဲနဲ့ပဲ first starter လေးတော့စတင်ပြီးရရှိလို့ထားရပဲဖြစ်ပါတယ် Okay first starter ရရှိထားခဲ့ပြီဆိုရင်နောက်မှာလည်းကျိုးဒီ Kimi အနေနဲ့တော့နည်းနည်းလေးစတင်ပြီးရေကြီးလာလို့တော့ရှိရယ်ဒီလေးမှာမင်းလဲကိုစပြီးတော့ game တော့သူတို့တွေနဲ့စူးစမ်းရတယ်ဗျ Kimi ရဲ့ chemical spray တွေကလည်းလက်ရှိတော့ဘာမှတော့တိတ်ပြီး trade 2ကြောက်စရာတော့မလိုသေးဘူး Harry တွေပါလာပြီးတော့မင်းလဲကိုစေးပေးတာမျိုးတော့ရှိနေသေးတာဖြစ်တဲ့အတွက်စတင်ပြီးတော့သူတို့တွေနဲ့ combination တစ်ခုကိုတော့ပြတ်သားဖို့တော့စူးစမ်းနေတယ်အဲ့တော့နောက်မှလည်းကျူရှင်းလိုက်ပြီးတော့မှားဖို့တော့ကိုစူးစမ်းနေတယ်ဆိုမှလည်းလက်ရှိထိကတော့အရင်တော့မလွယ်သေးဘူးအဲ့တော့ဒီချိန်မှာကိုပြန်ပြီးတော့ buff တွေ orange buff တွေပြန်စားပြီးတော့မှပဲပြန်ဆိုင်အောင်ပဲဗျ Stallion B တွေပြန်ပြီးတော့ရှိ Hello Gloria ပတ်ဝေးဟာနောက်ကနေ Harry Zemaphore Chrono Dash Tsunami Slam တွေပြန်ပြီးတော့ဆွဲခေါ်ထားခဲ့ဆိုမှလည်းလက်ရှိတော့ AC ပဲ Sarge တွေပြန်ပြီးတော့ပေးတာဆိုမှလည်း Harry နောက်ကနေ Chrono Dash နဲ့ Down Shot ပြန်ဝင်နိုင်ဆိုမှ Create နောက်ကနေ Flick of Final Slash Stream ပြန်ပြီးတော့တားပြီးတော့ Down Strike တွေချပြီးတော့ပေးတာတွေကြာတော့ Fast Blast ရရှိထားခဲ့ပြီနောက်ကနေ Chu Shell မှာထပ်ပြီးတော့ Vengeance တွေထိုးပြီးတော့ရရှိထားခဲ့ပြီဆိုရင်နောက်မှာနောက်ကနေသူတို့ဆက်ဝင်လာလို့တော့မရဘူးဗျ Follow damage တွေနဲ့အများကြီးမပါလာဘူး damage တွေလည်းနှစ်ကောင်းလည်းကြာရှုံးသွားခဲ့ပြီဆိုရင်နောက်မှာ fighter တကောင်ကတော့ Melody စီးပြီးတော့ performance ပြနေတယ်အပေါ်မှာလည်းဘယ်တော့လိုက်မလာနိုင်ဘူးအရေးကြီးဝေးသွားပြီဆိုတဲ့အခြေအနေမှာတော့အပေါ်မှာပဲဂိုးရှိကိုကောင်အောင်တော့ချုပ်ပလိုက်တယ်ဗျတောက်လျှောက်ဆိုလိုပဲတကယ်မှလိုအပ်နေတဲ့အချိန်တစ်ခုမှာဘလိုင်းနဲ့ဝင်လာခဲ့တဲ့အားလုံးရဲ့ final slap ပြန်ပြီးတော့ဖမ်းမိထားတဲ့2မှန်ကလည်းတကယ်မှ
damage လာနှကောင်ဖြစ်နေရတယ်တော်လေးမှာကောင်းနေဆိုပြီးတော့ပဲ performance အနေနဲ့ပြောရလိမ့်မယ်တစ်ဖက်ကလည်းမြန်မာအသင်းတွေထင်သားမှာတော့မဟုတ်ဘူးဗျစီစီလည်းအပေါ်လေးမှာကြံနေခဲ့ဆိုအချိန်တစ်ခုမှာတော့မြန်မာအသင်းလည်းပြန်ပြပြင်အောင်မယ်ထပ်ပြီးတော့ပဲမြတ်မို့အနေနဲ့တော့များနေပြီပြန်ပြီး search တွေပေးထားတော့မယ်ဆိုရင်တော့ဆူယိုကတော်လေးမှာပြန်ပြီးတော့မင်းနိခံအနေထားဒါမဲ့လည်း bucket တွေကျလာခဲ့ဆိုရင် land flare ပြန်ပေးတာ high low ရဲ့ပတ်ဝက်ခင်းထားပြီးသားဆိုတဲ့အချိန်တစ်ခုမှာအကိုင်းအစိုးသက်ထားပေးနေနေပဲဂျန်ဂလာတကောင်တော့ထပ်ပြီးတော့မြန်မာအသင်းအနေနဲ့ရလိုက်ပါတယ် Okay ဒီမှာ search တွေပြန်ပြီးတော့ပေးတာတွေကတော်တော်လေးကောင်းတယ်ဆိုရဲနောက်မှာသူတို့နဲ့ evacuator တွေနဲ့ပဲပြန်ပြီးတော့ပြတ်တဲ့ image တွေကလည်းတစ်ဖြည်းဖြည်းတော့များတော့လာဖို့ရှိတယ်အဲ့တော့ဆီယော့အနေနဲ့တော့ဒီချိန်မှာ hero k ပြန်ပြီးတော့ပေးထားမျိုးတော့တွေ့ရတယ်ဗျဒါတဲ့ ထွက်ပေါ်လာဖို့ကတော့10 second နေထပ်ပြီးတော့ထွက်ပေါ်လာအောင်ပဲဒီမှာ ori buff တွေပါတွေတော့ဆီယော့ပြန်ပြီးတော့စားထားဖို့တော့ရှိအောင်ပဲအဲ့တော့ level 5ကတော့ပြန်ပြီးကြည့်ရမှာဆိုတော့ level 6အကိုင်းအနေနဲ့တော့ level 7 level 10လောက်ထိသွားပြီးတော့ gap နေတာမျိုးတော့တွေ့နေရတယ်အဲ့တော့ high loss နေနဲ့တော့တစ်ဖက်မှာ vision တွေလိုက်ပြီးတော့ check ထားတယ်အပေါ်မှာလည်း cc အကိုင်းနှစ်ကောင်ပေါင်းပြီးတော့ target set try နာမယ်ဆိုတော့ဒီ target ကလည်းမြန်မာအသေးအတွက်ပါပဲဒါရှော့တော့ target ကိုတော့ try နေပြီပြန်ပြီးတော့ဒီ 10pn အနေနဲ့ range ဝေးနေတဲ့အချိန်တခုမှာတော့ဒီ target ကိုလည်းထပ်ပြီးတော့ skip ထားတော့မယ်ကိုဒါရှော့ပဲ reach မပေါက်ရဘဲနဲ့ကိုတော့ target တော့ရရှိနေဖြစ်တဲ့အတွက်နောက်ပိုင်းဆိုင်မှာလည်းဒီ game number 3မှာမြန်မာအသင်းအဆင်ပြေနေတော့မှာပဲထပ်ပြီးတော့ဖူးငုံခြုံနေပါတော့စစ်ထားရဲဆိုတဲ့အနေအထားတကူသူတို့နဲ့အားလုံးရဲ့ အနေရောဖြည့်ရှင်းထားဖို့လိုအပ်ပါတယ်အဲ့တော့ထပ်ပြီးတော့ပဲများမေကတော့ခြုံနေတော့ရှော့လိုက်စစ်ပြီးတော့ပဲ attention တွေပြင်ပြီးတော့မေးထားရဲဆိုတဲ့အခြေအနေတခုမှာတော့ဖူးငုံ Chris Bay ကတော့ဖွင့်လာပြီးရဲဆိုတဲ့အခြေအနေတခုမှာတော့အန်လဲအရင်တက်ဖို့ကတော့လွယ်နေအချက်တော့မဟုတ်ဘူးဗျOkay ခဲတော့ထပ်မပြီးတော့ပဲ chemical spray တွေကတော့ရှိနေသေးတယ်အဲ့တော့ထပ်မပြီးတော့သူ့အနေနဲ့ glowing one ပြီးသွားပြီဗျာအဲ့တော့ glowing one ပြီးသွားပြီဆိုရင်ချက်လေးမှာဆိုရင်တော့သူ့အနေနဲ့နောက်ကနေ damage ကတော့ cc ကာကို yo please တာမှာ damage တော့ပြတ်သွားနေဆိုပဲ flick ကအားလုံးတွေပြန်ပြီးပေးတာ data strike နောက်ကနေ tsunami slam တွေမှာပြန်ပြီးခေါ်ရဆိုပဲ cc လက်ရှိတွေတော့မာပေးနေတော့ပဲ follow damage အနေနဲ့တော့လိုတယ်ဆိုပဲ high loss follow ပြန်ကျလာတယ်ဆိုရင်တော့ဗာတစ်ဖက်သေးဂျိုဒီ Vietnam သေးကတော့ဆက်ပြီးမ try တော့ဘူးနောက်ကနေ cc high loss gloria ပတ်ဝေးနေtower တွေပြေးတိုင်းဖို့တော့သူတို့တွေကြိုးစားဖို့တော့ရှိတယ်ဆိုပေမဲ့လည်း gloria ပတ်ဝေးရလွဲပြီးတော့သူတို့ဘာမှတော့ချက်မလုပ်တော့ဘူးဟုတ်တယ်Gloria ပတ်ဝေးလေးခင်းတာလည်းနည်းနည်းလေးတော့စောသွားပြီဗျဒါဘာလို့ဆိုတော့ဒါ Creeway တွေကလည်းအရင်ပါလာမဟုတ်တဲ့အတွက်တက်ဖို့ကလည်းလွယ်ကူမနေဘူးပေါ့နော်အဲ့တော့ဒီချိန်တစ်ခုမှာတော့တစ်ဖက်က BNL သေးတွေနဲ့ပြောရမယ်ဆိုရင်တော့ Roma နဲ့ HPL လေးနှစ်ကဒီ game number 3မှာတော်လူမှာလုတ်ပြနေရဗျခလေးရပြန်ပြီးဖမ်းပေးတာလေးရတယ်ကောင်းသလိုမျိုးအားလုံးရဲ့ performance ညာတစ်ချက်ထွက်နေရဆိုတဲ့အခြေအနေတစ်ခု high rate ပြန်ပြီးတော့ပဲလိုအပ်နေတဲ့ tower တစ်လုံးတော့ထပ်ပြီးတော့စတင်ပြီးတော့ try ထားသေးရဆိုတဲ့အခြေအနေတစ်ခုမှာတော့ lane ပိုင်းမှာဆိုတော့မြန်မာစပြီးတော့တာနေသလိုမျိုး objective လေတစ်ချက်တာနေပြီးအပေါ် lane မှာတော့3ရောက်လောက်ဝိုင်းပြီးတော့ tower ချိုးရဆိုတဲ့အခြေအနေတစ်ခုမှာတော့အကိုင်းလာပြီးတော့ bucket တော့ကြတယ်နောက်မှလည်း CC ကပါလာပြီးသားဆိုတဲ့အခြေအနေတစ်ခုမှာတော့ creeway တော့ဖြတ်တော့ရှင်းထားပါတယ် Okay ကဲတော့ဒီမှာလည်းချက်မှတ်ပြီးတော့သူတို့အနေနဲ့ try မယ်ဆိုတဲ့ပိုင်းလေးတော့ရှိသေးတယ်အဲ့တော့ career တော့ခုမှသူတို့အနေနဲ့Stallion side ပဲရှိသေးတယ်ဗျအဲ့တော့ Croatian side တစ်ခွက်ပဲရှိသေးတယ်နောက်ကနေထပ်ပြီးတော့အကိုင်းအခြေအနေပြန်ပြီးတော့ Tsunami Slam Purify လေးပြန်ပြီးတော့သုံးထားပြီးရဆိုရင်တော့မှအသက်ကတော့ရှင်းနေတော့မယ် Okay အဲ့တော့ပြန်ပြီးတော့ 4 တိုင်းပဲဘယ်သူမှတော့မသိသွားဘူးဆိုရင်တော့သူတို့အနေနဲ့ဆက်ပြီးတော့တာဘယ်တွေကိုတော့သွားအောင်မယ်ဗျအားလုံးအနောက်မှာတောက်လျှောက်တော့လိုက်ပြီးတော့ကျူရှင်းထောက်ထားပြီးရဆိုတော့ကျူရှင်းနဲ့ဒီဝင်ပြီးတော့သူတို့အနေနဲ့စူးစမ်းအောင်မယ်ဗျကိုဒီချိန်မှာဆိုတော့ Blade မှာပြန်ပြီးတော့ပေးရခဲ့ဆိုတော့ Okay Vegas ပြန်ပြီးတော့ထိုးထားတော့မယ်အဲ့တော့ခေါင်းတွေဖြတ်ခောက်ထားပြီးရတော့သွေးပြန် short တိုင်းပြီးနောက်ကလည်းပြန်ပြီး Hyper Body Slam တွေထပ်ပြီးတော့ပေးတာ Final Slash 1 man ဆိုပေမဲ့သူ Final Slash ရိုက်လိုက်တာကြီးကလုံးဝ high loss ကြီးဖြစ်နေတယ်နောက်ကလည်းထပ်ပြီးတော့ထိန်းပြီးတော့စူးစမ်းနေအောင်မယ်ဆိုရင်တော့တစ်ဖက်မှာတော့စားရှိပါ Flick ကတွေထပ်ပြီးတော့ပေးရတာဗျအဲ့တော့ခါလေးက Flick ကမရှိတော့ဆိုရင်တော့ဒီတာတယ်လေမြန်မာအသေးအတွက်ပဲဖြစ်သွားပါပြီဟုတ်ပါတယ်ကလေးကတောက်လျှောက် spray တောင်းပြီးတော့flicker တွေပါတောင်းတာဖြစ်တဲ့အတွက်ကလေးကလည်းအခုလိုမျိုး objective ဘက်ရောက်တဲ့အချိန်တစ်ခုမှာတော့ဘလို့မှတော့ဝင်ဆိုင်မှုရအတွက်အဆင်မပြေတော့ဘူးဆိုတော့တင်းပီရဲ့နဲ့နဲလေးတော့လိုအပ်ချက်လေးတော့ရှိတယ်အားလို့လည်းအားလေးဂိမ်းမှာအဆင်ပြေခဲ့တယ်အခုအချိန်ကြီးအပိုင်းခြားလာမှာတော့အားလို့ရဲ့လုံးပေးနိုင်တဲ့အကွက်လေးတွေကတိတ်တော့ရှိမနေဘူးဒါကလည်း high low နဲ့ပြန်ပြီးတော့ဖြည့်ရှင်းတာဖြစ်တဲ့အတွက်တင်းမြင့်မှာအတွက် decision လေးတွေကမှန်နေရလို့ပြောရလိမ့်မယ်ပြန်ပြီးတော့ပဲခင်မီတောက်လျှောက်လိုက်ပြီးတော့ပုတ်ထားပေးတော့မယ် traction ball ပေးမယ်ဆိုရင်တော့ပေးလို့ရဆိုတဲ့အနေထားတစ်ခုမှာတော့ပြန်ပြီးတော့သူ့အနေနဲ့ risk တော့မယူခြင်းဘူးဆိုတဲ့အခြေအနေတစ်ခုနောက်တော့ flare တောက်လျှောက်လိုက်ပြီးတော့ပုတ်ထားပေးရဗျခေါင်းခောက်မယ်ဆိုခောက်လို့ရဆိုပေမဲ့လည်းပြန်ပြီးတော့မဖို့အတွက်ကလည်း follower damage ကလိုတာဖြစ်တဲ့အတွက်တင်းပြင်းတဲ့အတင်းကလည်းပြန်ပြီးတော့တက်လာဖြစ်တဲ့အတွက်လည်းဒီချိန်တစ်ခုမှာတော့နှစ်သိန်းစလုံးကပြန်ပြီးတော့ fall ပတ်ထားတယ်ဆူယိုစီတော့အားလုံးကတော့ဝိုင်းပြီးတော့သွားနေကြဆိုအချိန်တစ်ခုမှာတော့ဆူယိုကလည်းတည့်ရဗျအရင်တော့မတက်ဘဲနဲ့ပဲ carry နဲ့တော့ lane ကတော့ဆွတ်ထားပါသေးတယ် Okay ခဲတော့ဒီချိန်မှာ golden step တွေမှာထပ်ပြီးတော့ရရှိတာ carry အဲ့တော့ golden step တွေပြီးသွားဆိုတော့ဆိုတော့မစိုးပြနောက်ပိုင်းတွေမှာတော့ career ရဲ့ attach speed လေးတော့ကောင်းလာပြီဒီမော ana swap တွေပါတော့လိုတယ်ဗျသူအနေနဲ့တစ်ဖက်သေးကတက်တွေကုန်လို့ပြခွဲခြင်းနေဆိုရင်တော့ဒီမော ana swap 3ဝက်ပြီးရင်တော့လောက်အောင်မယ်တော့မထင်ဘူးဘာလို့ဆိုတော့ဒီကတည်းက3ဝက်ပြီးသွားတယ်ဆိုရင်တော့အကိုင်းအနေနဲ့ဒီချိန်မှာ play အောင်မပြီးတာဖြစ်တဲ့အတွက်သူအနေနဲ့ပြစ်လေပြန်ပြီးတော့ vengeance နဲ့ပြန်ထိလေဆိုတဲ့ပုံစံမျိုးတော့သွားမယ်ဗျအဲ့တော့ play အောင်မစိုးစီးပြီးတဲ့ကိုနေနဲ့လုံးဝเนาะ career ထွက်လာမယ့် item တွေကိုကြိုပြီးတော့ကာပြီးသားဆိုတဲ့ပုံစံမျိုးလေးတော့သွားထားတယ်အဲ့တော့အကိုင်းဒီချိန်မှာတော့ orange buff တွေနားထိပါရောက်လာပြီးတော့ပဲသူတို့အနေနဲ့မကြခင်ထွက်လာတော့မဲ့လို့လေသူတို့တွေပြင်ဆင်နေပြီဗျအဲ့တော့
ဒီဗဒယ်တော့ဒီဘက်မှာတော့ဗဒယ်တွေအောက်ကြီးတော့တိတ်မစားဗျာ 2.4k နဲ့ပေါ့ goal လေးတွေဗဒယ်တွေဖြည်းဖြည်းချင်းစာရေးကေးတွေတော့အများကြီးမထွက်ဘူးဆိုပေမဲ့လည်းတစ်ဖက်အသေးရဲ့ famous page ကိုတော့တော်တော်လေးမြန်မာသေးရဲ့ချုပ်ထားနိုင်ခဲ့ပြီဗျာဟုတ်တယ်ဗျာကီကိုsorry ဒီ Rico အနေနဲ့ကလည်းသူကင်ထားတဲ့ hero အကိုင်းဖြစ်တဲ့အတွက်သူလိုအပ်တဲ့ objective တွေပဲရအောင် try ပြီးတော့ hero key ကိုလည်းအရင်တော့ဝင်ပြီးတော့ကောက်နေရမျိုးတော့မရှိဘူးဘာလို့ဆိုတော့ draft အရာတော့အရင်ရင်ဆိုင်လို့ကောင်းတဲ့draft နှစ်ခုလုံးကတော့မဟုတ်နေဘူးဗျအဓိကအပြင်တော့ CC လိုက်ပြီးတော့ပို့မာတွေအားလုံးဗဒယ်ဖွင့်ပြီးမှသာဗဒယ်ဆိုင်လို့ရမယ့်အနေအထားတစ်ခုဆိုတော့လေပြန်ပြီးတော့ကြည့်ရမယ်မလင်းကတော့ BNN အသင်းနဲ့တက်လာချင်းနေဆိုပေမဲ့လည်းသူတို့ရဲ့ draft အရာတော့တိတ်ပြီးတော့ရင်ဆိုင်ဖို့တော့ကောင်းမနေဘူးကျူရှင်းမှာဝင်လာခဲ့တဲ့ဆိုတဲ့အချိန်တစ်ခုမှပြန်ပြီးတော့ forward လောက်ထားသေးရဆိုတဲ့အနေအထားတကူလောကတော့စတင်ပြီးတော့ထွက်လာပြီးဒီလောတော့ first law ဖြစ်တဲ့အတွက်ရောသလောက် impact ကတော့ first law နဲ့အညီယူမှာပဲအဲ့တော့ထပ်ပြီးတော့လည်းမြန်မာအသင်းအနေနဲ့ law နားမှာတော့ control ထားတယ်ကျူရှင်းတောက်ချောက်လိုက်ပြီးတော့ခြုံနေတော့စစ်ထားရဆိုတဲ့အနေအထားတစ်ခု Dr. Strike Islamic Slam page နဲ့ဆိုမှလည်းပြန်ပြီးတော့ Chris Paul ပြန်ဖွင့်ထားတယ်ဆိုတော့ final stage ကတော့ one man ပြန်ဖမ်းထားပြီးတယ် Pilot Korea ပတ်ဝေးတောက်ချောက်ခေါင်းခောက်ထားဆိုတဲ့မှာ Kim ရဲ့ damage ကလောက်မနေဘူးမြန်မာအသင်းပြန်ပြီးတက်ဖို့အနေအထားတစ်ခုရှိရဆိုတဲ့မှာအန်တော့တောက်ချောက်ပြန်ပြီးပေးထားလို့ဆိုကလေးရလည်းရသွားခဲ့တယ်တောက်ချောက်နေမယ်နောက်ကနေလာပြီး Kim ပေးနေရဆိုတဲ့အခြေအနေတစ်ခုမှပြန်ပြီးတော့ပဲမြန်မာအသင်းတွေနဲ့လိုအပ်တဲ့ hero kit နှစ်ကောင်ရပြီးဆိုတဲ့အခြေအနေတစ်ခုမှပြန်ပြီး forward ထားသေးတယ်ကင်မီယာတောက်ချောက်တော့လိုက်ပြီးတော့ပုတ်ပေးတယ်မရှိမလဲသူတယောက်တည်းပုတ်ပေးနေဆိုတဲ့အခြေအနေတစ်ခုပြန်ပြီးတော့သူ့ရဲ့အသင်းရဲ့ follower damage တွေလိုအပ်ဖြစ်တဲ့အတွက်ဒီဘက်တဲ့ movement တစ်ခုမှလည်း BNN အသင်းပြန်ပြီးကြောက်ရှုံးသွားတာပဲဖြစ်ပါတယ်ကဲတော့ Harry နေနဲ့တခါတည်းပဲဒီချိန်မှာ low over တန်းပြီးယူသွားဖို့တော့ရှိနေဆိုတဲ့နောက်မှာကဲ easy လေးပဲ battle ရောဆိုင်တဲ့အပိုင်းမှာတော့အမားရမရှိမြန်မာသေးတွေနဲ့တော့ပြီးဆုံးလို့သွားခဲ့ပြီအဲ့တော့Vietnam သေးကတော့ပြန်ပြီးတော့ defense ပိုင်းတွေတော့ပြန်လာမှတော့ရမယ်ဒီချိန်မှာ Moore နဲ့ပြန်ပြီးတော့ hand strike တွေတော့ပြီးထားခဲ့ပြီဆိုတော့မားတဲ့ကောင်တွေအကုန်လုံးဖြည့်ရှင်းမှုအတွက် item တစ်ချောင်းတော့သူတို့မှာပိုင်ဆိုင်ထားခဲ့ပြီအဓိကလည်းဒီချိန်မှာအားလုံးနေ final slash တွေပိုင်းနဲ့သွားဖမ်းထားခဲ့တယ်ဆိုမှလည်းကျူရှင်းပြန်ပြီးတော့ကိုင်မြောက်တာနဲ့သူတွေနဲ့ vengeance ထက်မထိုးရမယ်နဲ့တန်းကြွားခဲ့တဲ့အပိုင်းတွေတော့ပြန်တွေ့ထားရတယ်အဲ့တော့အော်လေးမှာတော့ဂျိုးတွေနဲ့စီးပြန်ပြီးတော့လေးတွေပါရှင်းမလို့ရှိရဆိုရင်နောက်မှာမြန်မာသေးကတော့မလိန်နဲ့လောက်တက်လာတဲ့အပေါ်လေးကိုမှသူတို့နဲ့ဆက်ပြီးတော့ control သွားဖို့တော့ရှိမယ်အဲ့တော့ high lob နောက်ကနေ final slash ထပ်ပြီးတော့ရကျူရှင်းပြန်ပြီးတော့ထွက်တာ tsunami slam မှာတော့အကိုင်းတယောက်တော့ပြန်ပြီးတော့ကြားထားခဲ့ပြီဆိုပဲနောက်ကနေထပ်ပြီးတော့ follow damage တွေထပ်ပါနေသေးတယ်ဒါပေမဲ့ 4 man first tower defense oh my god 4 man first tower defense ဆိုတော့လေမြန်မာသေးတွေနဲ့တော့အာမတက်လို့မဲရှော့ခဲ့ရပြီအဲ့တော့ဒါပေမဲ့အပေါ်လေးမှာလော့ရတီရှိနေတဲ့ဖြစ်တဲ့အတွက်သူတို့နဲ့ tower shield လေးတော့ရအောင်တော့လိုချင်သေးတယ်အရင်တော့မလွယ်တော့ဘူးဗျာတစ်ဖက်မှာလည်း 4 man ထိလာပြီးတော့ defense စားခဲ့တဲ့အခြေအနေမျိုးမှာအခက်မသိ Yuki တွေပေးရနိုင်တယ်အဲ့တော့သူတို့တွေဒီလော့တော့ဒီတိုင်းပဲပေးထားလိုက်တယ်ဗျာမိုင်းနဲ့ဝန်ခတ်ထားရတဲ့အခြေအနေတစ်ခုဖြစ်တဲ့အတွက်မြန်မာအသေးလဲသူတို့အနေနဲ့အရင်တက်တာတော့လုံးမနေဘူးတာဝါဘိုင်းမှာဆိုရင်လည်းမင်းလင်းကမှလိုချင်တယ်ဆိုမဲ့လေဒီတာဝါကိုတော့ BNN အသင်းအနေနဲ့အကောင်းဆုံး defenses တွေပေးနေရဆိုတိတ်တော့လွယ်မနေဘူးပြမြန်မို့တာဝါတဲတွေပါလိုက်ပြီးတော့ပေးစီနေဆိုရင်နောက်မှာကတိုက်ကောတော့ပြန်တော့ပုတ်ထားပြီးရ ladder flay ပြန်ပြီးတော့ခြုံလေးတော့စစ်ထားရဆိုတဲ့အခြေတစ်ခုမှာတော့လော့ကတော့ဒီအခြေတစ်ခုမှာလည်း BNN အသင်း hacker defense တော့လောက်တာတော့အောင်မြင်သွားပါတယ် okay ကဲတော့ဒီချိန်မှာတော့တာဝါရှိတွေဘာတွေတော့လက်ရှိထိဘာမှမပေးရသေးဘူးဒါပေမဲ့7မိနစ်ကုန်သွားရင်တော့တာဝါရှိကတော့ကုန်သွားမှာအဲ့တော့ mid lane ရဲ့ first tower ကိုသူတို့အနေနဲ့အသေးအတန်တော့ပြန်ပြီးတော့ defense စားတဲ့အခြေအနေမျိုးတွေပြန်တွေ့တာရတယ်အဲ့တော့နောက်တော့ low drop လည်းစက္ကန့်80လောက်ထိတော့လိုနေသေးတယ်လက်ရှိမှာသူတို့အနေနဲ့ battle တစ်ပေါက်ပြန်ပြီးတော့ကောင်းလေးဆိုင်ပြနိုင်မယ်ဆိုတော့ဒီ second လောကလည်းမြန်မာအသေးအတွက်ပဲတော့ဖြစ်သွားမယ်ဗျအဲ့တော့ဆိုရင်တော့ကျွန်တော်3-0ကိုအရင်မျောလင်းလို့ရပြီဆိုတဲ့အခြေအနေတစ်ခုပဲအဲ့တော့တစ်ဖက်မှာလည်းအကိုင်းဝင်သွားမှာဘာညာမျိုးဆိုခုနကလိုပဲကျွန်တော်ဒီ career ရဲ့ပြစ်ချက် damage ကလည်းအနေငယ်တော့ damage ထွက်လာဖြစ်တဲ့အတွက်သူတို့တတိထားရမယ်ဗျ training 3ကြောင်းထွက်လာခဲ့တဲ့ career ရဲ့ပြစ်ချက် damage တွေကတော့နောက်ပိုင်းမှာတော့ပို့ပြီးတော့များတဲ့ CC final slash ပြန်ပြီးတော့ရိုက်ထားပြီးအားလောစီမှာ final slash တော့စပြီးမရှိတော့ဗျဟုတ်တယ် spell လေးတောင်းထားတဲ့ share နေနဲ့လည်းဒီချိန်တစ်ခုမှာတော့ battle time မှာဆိုတော့ဆန်လို့ရရဆိုပေမဲ့လေ lot time ထွက်ဖို့ကလည်းနည်းနည်းလေးလိုသေးရဖြစ်တဲ့အတွက် team မြန်မာအနေနဲ့ movement တစ်ခုတော့ဆက်ပြီးတော့လုပ်ဖို့ရှိရဆိုတဲ့အခြေအနေတစ်ခုပဲtower ကတော့ mid lane မှာသူတို့လောက်လျှောက်ဒါပြန်ပြီးတော့ defense တွေအကောင်းဆုံးလုပ်ထားတဲ့ tower ကိုတော့ထုံးစံနိုင်မဲ့တင်းဖီရနဲ့မလိမ့်မှာပဲအကုန်လုံးစုနေကြရဆိုအခြေအနေတစ်ခုပြမြမုံလည်းတောက်ချတော့ခြုံတော့စစ်ထားရဲအမှ Dr. Strike Tsunami Slam ခေါ်လာခဲ့ဆိုတဲ့အနေထားတစ်ခုမှာပြန်ပြီးဝင်လာခဲ့ damage တွေအကိတ်ကြီးတွေ for high low ကနေ Gloria ပတ်ဝေးခဏရဲ့ back line နဲ့ဝင်လာခဲ့ဆိုတဲ့အခြေအနေတစ်ခုမှာ Rabbit လက်ခင်းနာပြီးပြန်စစ်ထားခဲ့ဆိုလွတ်မနေဘူး Smash 4 Crow Dash တွေကြားထဲမှာတော့ Kimmy နောက်ကနေတောက်ချ damage တော့ပေးထားရဆိုတဲ့အနေထားတစ်ခုမှာတော့တင်းမြန်မာပြန်ပြီး forward တားသေးတယ်ဒါပေမဲ့လည်းဖုန်းကောင်တောက်ချ lander flank နဲ့ပြန်ပြီးမေးထားလို့မဲ့ဆိုတဲ့အနေထားတစ်ခုမှာတော့ Hero King အပိုင်းမှာဆိုရင်လည်းမြမိန်နဲ့ပြန်ပြီးလဲလိုက်ရတယ်ခူးဖြစ်တဲ့အတွက် Hero King ကတော့ 1 for 1 trade ပါပဲ okay 1 for 1 trade ဆိုတဲ့အနေထားတော့ပဲဒါပေမဲ့လည်းတစ်ဖက်မှာမြန်မာအသင်းက iron tagging လုပ်မဲ့အပိုင်းမှာတော်တော်လေးခတ်နေပြီဗျာเนาะအဲ့တော့တစ်ဖက်မှာတွေး final slash ကျူးမဲ့ပြန်ပြီးရိုက်ထည့်ပေးလိုက်ဆိုမှ CC ကတည်းကနောက်ကနေထပ်ပြီးဝင်ပြီးတာ vengeance ပြန်ပြီးထိုးဒါပေမဲ့ CC ကတည်းကရိုးပလစ်ပြန်ပြီးပေး Hero King ကပြန်ရတယ်ဆိုမှလည်းအနောက်ကနေပြန်ပြီး curry pitch damage ကြမှာ Hero King တော့ထပ်ပေးရတုံးမယ်
Okay မလွယ်ဘူးဗျ career test ပြီးတော်တော်လေးများလာခဲ့ပြီအဲ့ဒါဖြစ်နေတဲ့အခြေအနေတခုမှာ career အားကင်းနဲ့မကြည့်ခဲ့တဲ့မြန်မာအသင်းတွေနဲ့အမိုင်းမားတော့မှာပဲဒီ career ပြစ်ချက်လောက်ဆိုရင်တော့တက်နှကောင်နေမကောက်ဗျာကျန်တဲ့ player တွေအကုန်လုံးကကြာရှုံးသွားရနိုင်တယ်လောကတက်ကြီးလာ hero ဖြစ်တာဖြစ်တဲ့အပြင်မှာဒီမှာ Sky Heavy Space ပြန်ပြီးတော့ရှိနေသေးတယ်ဆိုရင်တော့ retreat ပေါပေါ်စီပေးပါမလားနောက်မှလည်းချက်ပြီးတော့အကိုင်းတောက်တော့ကပ်ပေးတယ်ဆိုရင်တော့ retreat ပေါပေါ်တော့ကတော့လုံးဝအကိုင်းနေတယ်ဒီအချိန်မှာ jungle လောက်ရရှိသွားခဲ့တာဖြစ်တဲ့အပြင်ကိုချက်မှတ်ပြီးတော့ရရှိသွားခဲ့ဗျာ theory ကိုတရားတော့ goal line တယောက်ပေးခဲ့ရတယ်ဆိုပေမဲ့သူတို့မှာ objective ပြန်ပြီးတော့ရထားတယ်ဒါပေမဲ့ဖြတ်ပြီးတော့ကြာသွားခဲ့တာ jungle လောက်ဆိုတော့ပျော်ဖို့တော့မကောင်းဘူးဗျာအဲ့တော့ jungle လောက်ကိုရရှိခဲ့တယ်ဒါပေမဲ့သူတို့အနေနဲ့ lock ပြန်ရခဲ့တယ်ဒါပေမဲ့ထပ်ပေးလိုက်ရတာကြတော့ goal line နဲ့ jungle ဆိုတော့လေမြန်မာအသင်းပြန်ပြီးတော့တက်ရတဲ့ဘက်မှာနည်းနည်းတော့ခတ်မယ်အဲ့တော့ lock ကို create တွေနဲ့ခဏလွတ်ထားပြီးတော့သူတို့ rebound time ကိုပြန်ပြီးတော့စောင့်နိုင်ခဲ့မယ်ဆိုတော့မြန်မာအသင်းနဲ့တရီဖုံတော့ဆော့လို့ရသေးတယ်အမှသွားပြီးတော့ကြီးထားပေးရဆိုတော့မကျူရှင်းလိုက်ပြီးတော့ကင်ပြောက်ပေးထားတော့မယ် high lock ခတ်ပြီးတော့ခေါင်းတော့ခောက်ထားတော့မယ်ခါလေးကပြန်ထိုးပြီးတော့စူးစမ်းနောက်က transition pass ထပ်ပြီးတော့ပေး give me a chemical spray တွေလုံးဝနာနေခဲ့တယ်တစ်ဖက်မှာ create လုံးဝတော့မသေးကွာသေးနေပဲတွေးတော့မတွေးရတော့ဘူးဗျတာဝါပိုင်းဆိုင်မှာမီလီယံတာဝါတွေထပ်ပြီးတော့ပေးလိုက်ရပြီးတော့ပဲသူတို့အနေနဲ့ defense လုပ်ထားခဲ့ဆိုရင်လည်း high low ရဲ့အခုလိုမျိုး ray kina တွေပဲလေ kimi ရဲ့ damage ကပို့ပြီးတော့များနေတာဖြစ်တဲ့သူကပြန်ပြီးတော့ hero key ကပေးဆက်လိုက်ရပြဒါပေမဲ့လေကိုရဲ့ performance ကခါတော့ချီးကျူးရလိမ့်မယ် appreciate လုပ်ရလိမ့်မယ်ဗျသူနဲ့လိုအပ်တဲ့ review လည်းပေါက်ပေးနိုင်ခဲ့သလိုမျိုးတစ်ဖက်က Jagala ဖြစ်တဲ့ Suyo ကဖြစ်ရှင်းနိုင်တာဖြစ်တဲ့အတွက်သူရဲ့impact တွေကအများကြီးတက်သွားခဲ့ဆိုတဲ့အခြေအနေတစ်ခုပဲတောက်လျှောက်တော့ပဲ log ကတော့ဒီအခြေအနေတစ်ခုမှာတော့ပြန်ပြီးတော့ဖြတ်ရှင်းထားတယ် log ဆိုပေမဲ့လည်းတင်းရတဲ့အနေနဲ့ဖြတ်ရှင်းတာတော့တော်လေးမှာအချိန်တိုအတွင်းမှာပဲ log ကတော့ပြန်ပြီးတော့ short သွားခဲ့တာပဲဖြစ်ပါရဲ့ဒီကတော့ဒီအချိန်မှာဂျိုဒီ career ကိုကြည့်ဖို့တော့လိုသွားပြီဗျာနော်အဲ့တော့ backline control ဘယ်သူကဝင်မှာလဲဒီဘွဲမှာကျတော့အဲ့လိုမျိုး backline control ကိုဝင်ဖို့ hero ကျတော့မရှိဘူးဗျာ high low gloria ပတ်ဝေး KB mobility ပြန်တင်ပြီး backline ကိုမြန်လေးပြေးကြည့်နိုင်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းမယ်အဓိကလည်း goal line မှာအကောင်းဆုံး control လုပ်ဖို့အတွက်ကိုသူတို့အနေနဲ့အနေငယ်လေးအာယုံစူးစိုက်မှုရောက်ရသွားတယ်ဆိုတဲ့ပုံစံလေးတော့သွားတယ်ဗျာနော် goal line အခုချိန်မှာ under ဖြစ်နေတာမြန်မာအသင်းအပေါ် leg game impact ကိုအတော်လေးကျသွားစေလိမ့်မယ်အဲ့တော့ဒီက venture စီပိုင်းတော့ပြန်ပြီးပြီးသားကာတိန်ကချီပြီးသားခေါင်းတော့ခောက်တာ flick ကတော့ပေးပြီးသားဆိုရင်တော့ကာတိန်ကမရှိဘူးတစ်ဖက်မှာလည်းအားလုံးနေတဲ့ flick ကမရှိဘူးဆိုတဲ့ check လေးတော့ရှိရဗျာOkay, flick မရှိဆိုတဲ့အချိန်တခုတောက်လျှောက်ပဲခြုံတော့စစ်ထားတယ်ဒီ carry ရဲ့ NA ကိုဖြည့်ရှင်းဖို့အတွက်ကတော့တစ်ဖက်က clear ရပါပါဆိုတော့ carry ဘက်ကတော့ဒါ high low တို့ CC တို့ပါဖြစ်တဲ့အတွက်အရင်တော့ဝင်ပြီးတော့ pick up ဘိုင်းနေပေးဖို့အတွက်ကအဆင်တော့ပြေမနေဘူးဆိုတဲ့အခြေအနေတခုမှာတော့ carry ရဲ့ NA ကိုတော့ပြန်ပြန်ဖြည့်ရှင်းထားဖို့လိုတယ် carry ကလည်းတောက်လျှောက်ပဲအနောက်မှာနေပြီးတော့ damage လိုက်ပြီးတော့ပေးနေတာဖြစ်တဲ့အတွက်တင်းမြင့်မှာလည်းအခြေအနေတော့တိတ်တော့ကြည့်ရမယ်ဆိုတဲ့အနေအထားတခုအဲ့တော့ဒီ battle movement တခုကမှန်သွားခဲ့ပြီဆိုတင်းမြင့်မှာတက်ဖို့တော့အရင်ကမှလွယ်သွားခဲ့ hello carry ပတ်ဝေးပြန်ပြောပဲ mobility ကမြင့်တော့မြင့်ထားပေးသေးတယ်နောက်မှာ clear ဝင်လာခဲ့တာ backline ထဲမှာဆိုပေမဲ့လည်းသူတော့ပြန်ပြီးတော့ make ခံနေရတဲ့အခြေအနေတခုမှာ flick ကလည်းပြန်ပြီးတော့ထွက်သွားခဲ့ဆိုပေမဲ့လည်းကိုတော့လည်းသွေးတော့ shot ခံထားတယ်ဗျ final slash 2 man ပြီးတော့ဖန်နာပြရဲ့ sema 4 credit ပြီးပေးလိုက်ဆိုတော့ mega KT ပါ kiko on နေတဲ့တူပဲ jungle ကိုသိမ်းပိုက်ထားတယ် kele spray ပဲစတဲ့တူ high low ကိုပါရသွားခဲ့တာဖြစ်တဲ့အတွက်အကိုင်းနဲ့ high low မရှိတော့တဲ့ battle တခုမှာတော့တင်းမြင့်မှာဒီ movement လေးကတော့တော်လေးကိုမှလိုအပ်ချက်တွေများသွားခဲ့ရပဲဖြစ်ပါတယ်အဓိကပြတော့ high low က raking နိုင်ဆိုပေမဲ့လည်းနောက်ကနေဝင်လာခဲ့တဲ့ backline control မှာ clear ပြည့်ဖြစ်ရှင်းထားတဲ့အချက်တွေကလည်းရှိမနေခဲ့ဘူးဗျOkay ကဲတော့နောက်ထပ်7 second နေတော့လောကတော့ထွက်လာအောင်မယ်ဆိုရင်တော့မှဒီ7 second နေထွက်လာမယ်လို့ Federal တွေကလည်းရောက်ယူတော့မှာဗျရှေ့က objective တွေတောက်လျှောက်ကမြန်မာသေးရပြီးသားဆိုရင်တော့ဒီ objective ကိုတော့မြန်မာသေးလက်လွတ်ခဲ့ရတော့မှာလားเนาะနှစ်ယောက်ကြားနေခဲ့တဲ့ခြေတစ်ခုမှာကျွန်တော်ပြန်ပြီးတော့ကြည့်အောင်မယ် career test ပြီးဘာညာနဲ့ဆိုတော့လောကတော့ပေးရပြီဗျเนาะဒီအချိန်မှာဆိုရင်တော့အဲ့တော့လောတော့ပေးထားခဲ့ရပြီဆိုရင်တော့မြန်မာအသေးနေနဲ့နည်းနည်းတော့သတိထားမှတော့ရမယ်အားလုံးနေနဲ့လည်းခေါင်းတိုးဝင်လာဖို့တော့ကြည့်နေခဲ့ပြီနောက်က title strike တွေထပ်ပြီးတော့ပေးထားခဲ့တယ် tsunami slide ပြန်ခေါ်ဖို့တော့ကာတေကို2ဘက်မှာလောက်ကနေတောက်လျှောက်လို့ဖြတ်ဖို့တော့စူးစမ်းနေမှာ queen ရောက်စပြီးတော့ကြားတယ် downless strike winter crown ပြန်ပြီးတော့ခဲတာတစ်ဖက်မှာလည်းဘယ်လိုသွားပြီးတော့ side ခဲ့တယ်ဆိုရင်တော့ဒီချိန်မှာတယောက်တော့ပြန်ပြီးတော့ရရှိတာ trend တယောက်တော့ပေးလိုက်ခဲ့ရပြီဆိုရင်တော့ guy heavy speed တော့ပြန်ပြီးတော့ weight shot ဖြစ်သွားနေတယ်ပဲလောတော့ရခဲ့တယ်ဆိုမှလည်း2 -2 ခဲထားတဲ့အနေအထားတစ်ခုမှာတော့လောနဲ့2တက်ဖို့ကတော့အနေရတော့ခတ်သွားပြီဗျဟုတ်ပါတယ် reborder နေမှာလဲစက္ကန့်ပိုင်းအနေထားရ20ကျော်စက္ကန့်နေလိုအပ်နေတဲ့အခြေအနေတစ်ခုမှာတော့တင်းကြီးမာနေတဲ့ဒီလိုဖြည့်ရှင်းဖို့ကတော့တိတ်တော့ခက်နေရအရာတော့မဟုတ်ဘူးတက်လို့ဖြစ်တယ်ဆိုပေမဲ့လည်းဒီအခြေအနေတစ်ခုမှာတောက်လျှောက်ပဲ Harry ရဲ့ damage နဲ့တူပြန်ပြီးဖြည့်ရှင်းဖို့လိုအပ်တယ်ဗျတင်း VN အနေနဲ့ကလည်းတို့အနေနဲ့တာရေးဆိုမျိုးဝင်မျိုးနင်းနာနေရတယ်တို့ရဲ့အားနည်းချက်ပြန်ပြီးဖြစ်သွားနိုင်တယ်ဆိုတော့လေစစ်တော့ပြန်ပြီးစောင့်ကြမယ်ဒီ game နံပါတ်3ကတော့အရင်ပွဲစဉ်နဲ့မတူပဲ duration ကနှစ်ပွဲထပ်ပို့ပြီးတော့ကြာတယ် trashing boss ပေးထားပြီးသားပြန်ပြီးပဲကြည့်ထားရဆိုတဲ့အနေထားတစ်ခုမှာတော့ Million Tower လေးကိုပါ Kimi နဲ့စတင်ပြီးတော့ aggressive တော့ဆန်လာပါပြီOkay မနေ့ပြောမယ်ဆိုတော့ career ဒါအသေးဝိုင်းတော့ပွဲရတော့ပြီးသွားလောက်ပြီဗျာเนาะအဲ့တော့ career တော့သူတို့နဲ့အသက်ဆွဲဆန့်ထားတယ်အဲ့တော့ဒီချိန်မှာ high လောက်ခေါင်းတွေပါဖြတ်ခောက်ထားတယ်ဆိုရင်တော့အရင်တော့အားလုံးနေနဲ့လည်းရှေ့တက်လို့တော့မရဘူးဗျာ Roma ပြောင်းလဲပြီးနောက်ပိုင်းမှာတော့ဂျိုဒီပြန်ပြီးတော့ဖေရသေးနေတဲ့အစီပြေလာမျိုးတော့တွေ့ရတယ်အဓိက Vienna Roma တခုမြန်လိုအပ်ချက်ရှိနေလားပေါ့เนาะအဲ့တော့
ကဲဒီမှာ theory ကိုလည်း concentrate နဲ့ကြီး3 man ဆိုပြလိုက်အကာ heavy speed နဲ့ပြေးပြီးတော့ကယ်ထားပြီးတယ်ဆိုတော့ဒီချိန်မှာအကာ mortality တဲကြတစ်ဖက်မှာလည်း tsunami slam နဲ့ပြန်ပြီးတော့ပါသွားခဲ့ပြီဆိုတော့ခွေးတယောက်တော့ပြန်ပြီးတော့ပေးခဲ့ရဆိုတော့မေးပြီးတော့ပေးခဲ့ရပြီ fan ရန်ဒီတယောက်ကတော့ရရှိသွား shut down ခဲ့ဆိုရင်တော့ထပ်ပြီးတော့ battery တော့စိုင်းပေးတာတော့နောက်မှထပ်ပြီးတော့ထောက်ပေးတာအောင်ပဲကျူရှင် follower တွေထပ်ပြီးတော့ပါဖို့တော့လိုအပ်နေသေးရဆိုပေမဲ့လည်း curry ရှိနေသေးတာဆိုတော့သူတို့နဲ့အရင်တော့မတက်တော့ဘူးဗျ okay အားလုံး final slash ကိုပြန်ပြီးတော့ဖြည့်ရှင်းပေးနေတာလုံးဝအကိုင်းဗျနော် Rico ရဲ့အကိုင်းလုံးဝကောင်းတယ် final slash 3 man မှာပါဝါရင်ပါဝါတယ်လို့သာလောက်ခွင့်ရခဲ့မယ်ဆိုရင်တော့ပြဿနာတက်သွားနိုင်တယ်ဆိုပေမဲ့လည်းအကိုင်း heavy speed နေနဲ့ပြန် save ထားတဲ့အပိုင်းတွေမှာဆိုရင်တော့မြန်မာအသင်းလက်ရှိထိပါဆိုတော့အစေကတော့ပြင်းနေသေးပဲဒါပေမဲ့လည်း network gap 1.4k ကိုတော့ပြန်ပြီးတော့ပေးထားခဲ့ရတယ်ဆိုပေမဲ့ပွဲကြီးကမိနစ်18မိနစ်ထိပါရောက်လာခဲ့ပြီဆိုတော့ဒီ goal network တွေကတိတ်ပြီးတော့မလိုအပ်တော့ဘူးနောက်ပိုင်းမှာတော့သူ့အနေနဲ့ပြန်ပြီးတော့ blade armor တော့ထည့်ထားခဲ့ပြီဗျမိုးနေတဲ့အဓိကသူ့ရဲ့ vengeance ရဲ့ blade armor ဆို Curry ပြစ်ကတာနည်းနည်းတော့ခတ်သွားလိမ့်မယ်ဗျဟုတ်တယ်ဗျ407ဆိုတဲ့ KDU ရရှိတာဖြစ်တဲ့အတွက် Curry ရဲ့ NL လေးကိုလည်းတင်းညမာအနေနဲ့ရင်ဆိုင်ရတာဖြစ်တဲ့အတွက်လည်းတိတ်တော့မတက်ရဲဘူးတစ်ဖက်ကကလေးရိုင်ပိုင်းမှားလာပြီဆိုမှသာတို့နဲ့ဘတ်တယ်ကိုပြန်ပြီးတော့ဆိုင်လာပြအရင်စွတ်ဆိုင်မနေရလဲကောင်းတယ်ဗျအဓိကတော့ဒါ game number 3ဖြစ်တဲ့အတွက်ပို့ပြီးတော့လည်းအရေးကြီးရယ်ဆိုတဲ့အနေအထားတစ်ခုမှာတော့ BNN လည်းအကောင်းဆုံးနေပြန်ပြီးတော့လုတ်ပြနေတယ်အဓိကတော့အားတော့တော်လေးမှာ performance ထွက်နေရဆိုတဲ့အခြေအနေတစ်ခုအဲ့တော့တင်းညမာအနေနဲ့လည်းဒီအခြေအနေတွေတော့ပြန်ပြီးတော့အဖြစ်ရှင်းထားရတော့ရှီရဲ့ခြုံထဲမှာတော်တော်လိုက်ပြီးစစ်ထားတယ် tsunami slam တယောက်ခေါ်လာခဲ့ရလဲအကိုင်းဖြစ်နေမှလည်း heavy speed wing နဲ့ပဲပြန်ပြီးတော့စိတ်ထားပေးသေးရဆိုတဲ့အခြေအနေတစ်ခုမှာတော့ကျူရှင်တောက်လျှောက်ပဲနာနာဖရန်နဲ့ခြုံတော့စစ်ထားရဆိုတဲ့အနေအထားတစ်ခုမှာတော့ကီကိုခွေးဝေးတော့ဖြစ်တော့ရှင်းနေပါတယ်တည်တယ် Okay ဒီအချိန်မှာတော့ Guy Heavy Speed မရှိတော့ဖြစ်တဲ့တော့ objective နဲ့ယူတဲ့အပိုင်းတွေမှာတော့နည်းနည်းတော့ပို့ပြီးတော့ခတ်သွားလိမ့်မယ်Tata Strike Tsunami Slam တစ်ဖက်မှာလည်းကျွန်တော်ဒီခါလေးရစီမှာတော့မရှိဘူးပြနော် Flicker ဘိုင်းတော့ပြန်ပြီးတော့ကျဲအောင်မယ်တစ်ဖက်နှစ်သိန်းစလုံးမှာ Purify နဲ့လက်ထပ်မှာပြီးတော့ဖုံးကုန်နဲ့ကျွန်တော် theory ကိုစီမှာရှိအောင်မယ်ဆိုရအပိုင်းလေးတော့ရှိတယ်ဒီမှာညီကိုသွားပြီးတော့ကြည်ပေးရတယ်ဆိုမှလည်းညီနည်းနည်းလေးတော့ပြန်ပြီးတော့ပတ်ထားတယ် Cutting Call လေးတော့ပေးပြီးတော့ဖြစ်သွားပြီပြအဲ့တော့ Cutting Call ဒီမှာတော့မရှိတော့အဲ့တော့ Million River နဲ့တို့ပြန်ပြီးတော့တက်လာဖို့တော့ရှိအောင်မယ်ပြအားလုံးနေတဲ့ Battle Center အနေနဲ့အရင်ဆုံး Battle ဖွင့်ဖို့ကြိုးစားလိမ့်မယ်နောက်နေထပ်ပြီးတော့ Tata Strike Downless Strike ခေါင်းတော့ခောက်ပြီးရ Tsunami Slam ပြန်ပြီးတော့တွဲခေါ်သွားပြီဆိုတော့မေး Hello Gloria ပတ်ဝေးပြေးဖို့ကြိုးစားခဲ့ဆိုမှလည်းဒီမှာတော့ Retribution Hello Gloria ပတ်ဝေးကိုရရှိသွားခဲ့ပြီဆိုလည်းနောက်မှထပ်ပြီးတော့ကျန်နေခဲ့တဲ့အားလုံးOkay Curry ပြစ်ချက် damage ကြီးကြားမှာမော်တရတော့ထပ်မှပြီးတော့ပေးခဲ့ရပြီဗျရိုမာနကောင်အမာတကောင်ထပ်ပြီးတော့ပေးလိုက်ရဖြစ်တဲ့အတွက်ယူရီပြောမယ်ဆိုတော့ high loss နဲ့ CC မရှိတော့တဲ့ဘတ်တယ်တစ်ခုတော့ဖြစ်တယ်အဲ့တော့ team Vienna ဘက်ကနေအပြည့်ပြီးတော့ team မှာဘက်ကနေ -2 ခံထားရဖြစ်တဲ့အတွက် law ရတယ်ဆိုပေမဲ့လည်းအဆင်ပြေပါမလား Tata Strike Tsunami Slam ပေးစနေဆိုပေမဲ့ damage ရတော်လေးမှများနေခဲ့ဆိုပေမဲ့အဖူးစပြီးတော့ကြာ heavy speed weak ပေးထားပြီးသားဆိုပေမဲ့တိတ်တော့လွယ်မနေသူရတော်လေးမှရောက်သွားခဲ့ပြီဆိုတဲ့အနေအထားတစ်ခုမှာနောက်မှတောက်လျှောက်ပဲပြစ်မဲ့ carry ပါနေအောင်သူတို့နဲ့စိတ်ပူတဲ့ဆိုတော့အားလုံးကိုထပ်ပြီးတော့ရခဲ့ law ကိုလည်းဖျက်ချတာဖြစ်တဲ့အတွက် team Vienna ကလေး carry တော်လေးမှ range ဝေးနေရဆိုတဲ့အခြေအနေတစ်ခုမှာတော့ဒါ team Vienna အနေနဲ့အကုန်လုံး white out ဖို့တော့စူးစမ်းနေပြီဆိုတဲ့အခြေအနေတစ်ခုမှာ Kiko တောက်လျှောက်တော့ support ပေးထားတော့မယ်ဆိုပေမဲ့တိတ်တော့လွယ်မနေဘူး Tata Strike Tsunami Slam ပေးနေဆိုမဲ့နောက်မှတော့ရှောက်ပြစ်နေ Kim ရဲ့ damage တွေကိုတော့ Kiko ပြန်ပြီး tower damage တွေကိုပြန်ပြီးဖြည့်ရှင်းထားတော့မဲ့ဆိုပေမဲ့လေ high low ပြန်ပြီးထွက်လာဆိုတဲ့အခြေအနေတစ်ခုမှမရတော့ဘူး Career တော့ရှောက် Crystal Throw ကိုဒဲချိုးနေနေပဲ game number 3မှာတော့ high low ပြန်ပြီးထွက်လာခဲ့ရဆိုပေမဲ့လေမလွယ်ကူသွားပဲနဲ့ပဲ Kiko အကောင်းဆုံး support ပေးခဲ့ရဆိုပေမဲ့ game number 3မှာတော့ Team VN နဲ့ Carry Pit လေးနဲ့တူတူပြန်ပြီးတော့လိုနေတယ်ဆိုတော့အနိုင်ပွဲတစ်ခုတော့ယူဆောင်တော့သွားခဲ့ရပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီချိန်မှာတော့ကျွန်တော်ဒီရိုမာလဲပြီးမှပြန်လဲပြီးတော့နိုင်ရရှိခဲ့တဲ့ VN အသင်းနော်နောက်နိုင်လည်းရနေတော့ပါပြီဒီချိန်လောက်ဆိုကရီကိုအားလီကင်းနဲ့မကြည့်တဲ့အမားတွေဆိုတော့ကျွန်တော်အနေနဲ့ဖြစ်တတ်တယ်နော်အဲ့တော့ဒီမှာတော့ကရီပါလာတဲ့ game တွေတော့ကျွန်တော်အနေနဲ့နည်းနည်းတော့သတိထားဖို့တော့လိုအပ်တယ်ဗျာနော်ပထမဆုံးနိုင်ပွဲလို့တော့ပြောတာပဲ3ပွဲလောက်နိုင်ရင်တော့ဘိုးဂျွန်းထိုးပြီးတော့ရိုက်ပြမလားမသိဘူးကဲအဲ့တော့ကိစ္စတော့မရှိပါဘူးမြန်မာအသင်းတွေနဲ့နှစ်ပွဲနိုင်ပြီးသားဆိုတော့ reverse တွေပိုင်းပေးစရာအကြောင်းတော့မရှိမနေ့ကပွဲတွေမှာလည်းအကောလုံးကြီးပါကျွန်တော်တို့3-1နေပဲတောက်လျှောက်တော့သွားတာကဲအဲ့တော့ဒီပွဲမှာလည်းထပ်မံပြီးတော့သူတို့နေနဲ့ရှုံးနေသွားခဲ့ရတယ်ဆိုပေမဲ့ VN အသင်းကဒါပထမဆုံးနိုင်ပွဲပဲရှိပါသေးတယ်မြန်မာအသင်းကတပွဲပဲနိုင်ဖို့လိုတာ VN အသင်းကနှစ်ပွဲလောက်နိုင်ဖို့လိုသေးတာဖြစ်တဲ့အတွက်တော့လက်ရှိမှာမြန်မာအနေနဲ့ဥဆောင်နေသေးပါပဲကဲအဲ့တော့အဲ့လိုမဟုတ်ပဲနဲ့သူတို့အနေနဲ့နောက်ပိုင်းတွေမှာ goal line က attack speed maxman ဆိုရင်လေဂိမ်းမှာထောင်သွားမှာဖြစ်တဲ့အတွက်အဲ့လိုလေဂိမ်း hero တွေတော့နည်းနည်းလေးကြည့်ဖို့လိုလာပြီဆိုတော့သူတို့တတိထားဖို့လိုအပ်ပါသေးတယ်ဟုတ်ပါတယ်တပွဲလောက်ပေးနိုင်တာတော့ပြဿနာတော့မရှိပါဘူးเนาะဒီ BNN အသင်းကလည်း 3C နဲ့ရှုံးသွားမယ်ဆိုရင်လည်းသူတို့လည်းစိတ်ကောင်းမှာမဟုတ်ဘူးလေအဲ့တော့တပွဲလောက်ပေးနိုင်တာဆိုတဲ့သဘောပဲအဓိကတော့ဒီထောင်နေတဲ့ Massman ကိုဖြည့်ရှင်းထားဖို့လိုအပ်တယ်ဆိုတာတွေပြီးတော့အားလုံးရဲ့ဒီ final slide ဖမ်းတာကောင်းတယ်ဆိုတဲ့အချက်တွေကိုတော့မြန်မာအသင်းအနေနဲ့အကိုင်းတို့ပြန်ပြီးဖြည့်ရှင်းထားခဲ့ဆိုမဲ့လည်းဒီဘက်ပိုင်းမှာတော့နည်းနည်းလေး pick up ပိုင်းလိုအပ်သွားပြီဗျအဓိကပြောရမယ်ဆို high low ကတော့အရင်ကြီးတော့
အဆင်ပြေနေဆိုတဲ့ draft တော့မဟုတ်ဘူးဘာလို့ဆိုတော့ဒါတင်းတာနေတော့သူ့ရဲ့ mobile data တွေပို့ပြီးတော့ boost ပေးမယ် ray ပေးမယ်ဒီလောက်ပဲရှိရပါတော့ပြန်ပြီးတော့ pick up ဘိုင်းတွေကလည်းတိတ်ပြီးတော့မပါတာဖြစ်တဲ့အတွက်အားနည်းချက်လေးဖြစ်သွားပြီးတော့ပဲ game 3လေးကတော့ shoni လို့သွားခဲ့တယ်ဒါပေမဲ့လည်း game number 4မှာပြန်ပြီးတော့ပြင်ဆင်လာပြီးတော့အနိုင်ပွဲတစ်ခုကိုယူဆောင်သွားနိုင်မယ်ဆိုတော့တင်းမြင့်မှာအတွက် 3-1 ဆိုတဲ့ result နဲ့တူတူပဲထပ်ပြီးတော့စီ semi final ကိုပါတက်သွားမှာပဲဖြစ်ပါတယ်။ဘာကဲတော့မကြောက်ရင်မှာကျွန်တော် game number 4ပွဲစဉ်ရလည်းရှိနေသေးရဆိုတော့ game number 4ပွဲစဉ်နဲ့တူပဲပြန်လာခဲ့ပါဦးမယ်။
Hello အားလုံးပဲပြန်လည်ပြောကြိုဆိုလိုက်ပါတယ်မြန်မာ Vs TBD ပွဲစီရဲ့ဂိမ်းနံပါတ်4ပဲဖြစ်ပါတယ်ကာတို့မျှော်လင့်ခဲ့တဲ့3-0တော့မဖြစ်သွားခဲ့ဘူးဆိုပေမဲ့လည်းဒီပွဲစဉ်မှာမြန်မာအနေနဲ့အနိုင်ဆော့နိုင်မယ်ဆိုရင်တော့မနီးရလိုပဲခါရီ3-1ဆိုတဲ့ result တွေတော့ထပ်ပြီးတော့မြင်ရအောင်ပါပဲဖြစ်ပါတယ်ဟုတ်ပါတယ်အဓိကတော့ဒီပွဲစဉ်မှာတော့ကျွန်တော်တို့မြန်မာသေးအနိုင်ရဖို့တော့လိုအပ်ပါပြီစီယုံပြန်ပြီးတော့ဘန်နာလိုက်ပြီဗျာနော်အဲ့တော့တခြား hero တွေကအဲ့လောက်မစိုးလို့သူတို့သတ်မှတ်ထားပုံပဲစီယိုတကောင်တော့သူတို့လောကတော့ဘန်နာတယ်တစ်ဖက်မှာ first page ကို Baxia ပဲထပ်ပြီးတော့ယူလာတယ်ဒါကကြော goal level တော့ယုံထားတယ်ဗျာနော်ဘာစီအိုင်ပိုင်းတခြား coach ပေးရင်တော့အဲ့လောက်ကြီးမယုံဘူးဆိုပေမဲ့ goal level ရဲ့ draft တွေတော့ယုံထားတယ်ပစ်ခဲ့တဲ့3ပွဲလုံးမှာတပွဲမှာ draft ကနှိမ့်မနေဘူးဗျဟုတ်တယ်နှိမ့်မနေဘူးဆိုပြီးတော့တစ်ဖက်ကလည်း BNN အသင်းကလည်းဒါတို့ပြန်ပြီး counter မဲ့ draft တွေကိုထုတ်လို့ရရှိတယ်ဆိုတော့တစ်ချက်တော့ပြန်ပြီးတော့ကြည့်ရပါမယ်first pick ကိုတော့ Baxia ယူပြီးရဆိုရင်တော့မှာ Garuga Channel Lunos ကိုတော့ BNN အသင်းစတင်ပြီးတော့ယူဆောင်လို့ထားရပဲဖြစ်ပါတယ်တကယ်ပဲ best of 5အပြည့်သွားမှလားရင်ခုန်ဖို့တော့ကောင်းတယ် drop ပိုင်းမှာကြည့်ရမယ်ဆိုရင်လည်းဒါ Riku ရဲ့ Hayabusa ကိုဒါတောက်လျှောက်တော့အလွတ်မပေးပြဂိမ်းနံပါတ်2မှာလည်းတောက်လျှောက်ဘန်ကဆိုလိုမျိုးဂိမ်းနံပါတ်40တဲပြီးတော့ဘန်နေစေပဲ CC နဲ့ Grow တွဲပြီးတော့ဘန်နာပြပဲခလေးရနဲ့ Xbox ကိုတော့ဘန်နာရဲ့ဆိုတဲ့အချိန်တစ်ခုမှာသူတို့နဲ့အဖူးရဲ့ hero တွေတော့အများကြီးကြံမယ်ဗျအဖူးရဲ့ hero တွေကြံမယ် okay အဲ့တော့ Kiko ရဲ့ Grand Jao ကိုပဲယူထားနေပဲလက်ပို့ကိုပဲထပ်ပြီးတော့တင်းမြင့်မှာဘက်ကယူဆောင်လို့ထားရပဲဖြစ်ပါတယ် okay လက်ပို့တော့ကျွန်တော်ဒီရတယ်လို့တော့ goal level အနေနဲ့ယူထားတာမျိုးတော့တွေးရတယ်ဗျရှေ့ကပွဲစဉ်တွေမှာလည်းဒီလက်ပု pick တွေတော့ကျွန်တော်တွေးခဲ့ရပြီးသားဒီပွဲမှာလည်းချက်ပဲပြီးတော့တွေးခဲ့ရပြန်ပြီအဲ့တော့ okay goal level ဘယ်လိုမျိုးပုံစံမျိုးနဲ့ထပ်ပြီးတော့ draft တွေကိုပြင်ဆင်လာအောင်လဲတစ်ဖက်မှာလည်းကျွန်တော် Jangela ရွေးချယ်လာမလားเนาะ Jangela ကိုလည်းရွေးချယ်မယ်ဆိုလည်းရွေးချယ်လာလို့တော့ရတယ်မလိမ့်ပါဆိုတော့သူတို့အနေနဲ့Kimi ကိုတော့တောက်လျှောက်တွေပိတ်ထားခဲ့တယ်ဆိုမှလည်းဒီပွဲမှာတော့ Kimi စာ Lunos ကိုတော့ပြန်ပြီးတော့ထုတ်လာတယ်ပြီးနောက်တစ်ချက်က VNN အနေနဲ့ Roma လဲလှယ်မှုအပိုင်းမှာ Hero Pool တွေဒါအပြောင်းလဲတွေဖြစ်သွားခဲ့တယ်ဗျာเนาะအဲ့တော့ Grow Chari မှာထပ်ပြီးတော့ပြောင်းလဲလာရင်တစ်ဖက်မှာအားတော့ထပ်ပြီးတော့ပေးရတယ်အဲ့တော့ confident ပဲလို့တော့ပြောလို့ရမယ်ဗျ။နိုင် game number 3မှာသူတို့နိုင်ခဲ့တာဖြစ်တဲ့အတွက်ဒီ pick ကိုပဲထပ်ပြီးတော့ထုတ်လာခဲ့ပါသေးတယ်။ဟုတ်တယ်ဗျ။ဒါရှောက်အလုပ်ဖြစ်ခဲ့တဲ့ draft ကိုပဲအားလုံးကိုတော့ game number 40ခေါ်ဆောင်လာခဲ့တယ်။တကယ်ပဲလိုအပ်နေတဲ့ category ချာတော့ team ရဲ့ဘက်ကအရယူထားဆိုတော့ team မှာဘက်ကနေတော့ပြန်ပြီးတော့ဖြည့်ရှင်းထားဖို့လိုရဗျ။အဲ့တော့ Riku ဒါဗာစီယာဂျန်ဂလာလည်းဖြစ်သွားနိုင်သေးတယ်လို့မျိုးထပ်ပြီးတော့ draft တွေကိုတော့ကြည့်အောင်မယ်ပေါ့လေ။အဲ့တော့ကျူရှင်းကတော့ပြောခဲ့သလိုပဲအဖိုးရဲ့ hero တွေလွတ်နေဆိုတဲ့အချိန်တစ်ခုမှာတော့ပြန်ပြီးတော့ပဲ BNN ဘက်ကနေတော့ဘန်ထားတော့မယ်။နောက်ထပ်တစ်ခါတော့ထပ်ပြီးမြန်မာဘက်ကနေလည်းဘန်ဖို့ကလည်းလိုသေးရဆိုတော့သူတို့ဘာဘန်မလဲအဓိကတော့ goal line ပိုင်းလည်းဘန်မဲ့ဆိုဘန်လို့ရတယ်လို့ဂျန်ဂလာပိုင်းမှာဆိုရင်လည်းဘန်စီယာ hero တွေကတော့များရဲ့တစ်ဖက်ကဒီ team VN နဲ့ဆိုတာက objective jungler တွေဆိုတော့ဒီ objective jungler တွေရောဘယ်လိုဘန်အောင်လဲဆိုတာလည်းကြည့်ရပါဦးမယ် Okay ကဲတော့ဒီချိန်မှာချက်မှန်ပြီးတော့သူတို့အနေနဲ့ဘန်စရာတွေဖြစ်လာအောင်မယ်ဆိုရင်တော့မြန်မာအသင်းအနေနဲ့တော့ Harry တကောင်တော့ချက်ပြီးတော့ပိတ်ထားလိုက်သေးတယ်အဓိက goalie Granger UBY ဆိုရင်တော့သူတို့ Harry တကောင်ပိတ်ပြီးတော့နောက်ထပ် Ruby လေးပါလေးချက်ပြီးတော့ပိတ်ထားမယ်ဆိုရင်တော့ရအောင်မယ်ဗျဒါမှမဟုတ် essential တွေပါဆက်ပြီးတော့ပိတ်ချင်တယ်ဆိုလည်းရမယ်အဲ့တော့တစ်ဖက်မှာတော့ ifအဖူးရဲ့ hero တွေတော့တော်တော်များများလေးပဲပိတ်ပြီးသွားပြီဆိုတော့အဖူးအနေနဲ့ Fasa တော့ထပ်ပြီးတော့လွတ်မယ်ဗျ Fasa လွတ်မယ် if တွေပါလေဒီမှာဘန်ဝင်သွားပြီဆိုတော့Kimi လေးပါတော့ဒါရှော့တော့လွတ်တယ်ဆိုတော့ချက်တော့ကြည့်ရမယ် Kimi ပဲတကယ်ကင်သွားမလားဘာစီယာနဲ့ဆိုရင်တော့စိုးတော့မစိုးလာဘူးလို့ပဲသုံးသက်မိရဆိုရင်လည်းတစ်ချက်တော့ပြန်ပြီးတော့ team မြန်မာရဲ့ decision ဘိုင်းတွေ coach goal level ရဲ့ drop ဘိုင်းတွေကိုပြန်ပြီးတော့စောင့်ကြည့်အောင်မယ်ဆိုရင်အနေနဲ့ game number 4ဖြစ်တဲ့အတွက်အရေးကြီးတယ်ဒါဒီပွဲမှာဒါ BNN ထပ်ပြီးတော့နိုင်သွားမယ်ဆိုရင်တော့ best of 5အပြည့်မြန်မာသေးအနေနဲ့ဆော့ရတော့မှာဆိုတော့လေချက်တော့သူတို့နေတော်တော်စဉ်းစားနေတဲ့ပုံစံပဲလိုအပ်နေတဲ့အပိုင်းမှာပြောရမယ်ဆိုရင်တော့ဒါနောက်ထပ်Romi တကလိုပြီးတော့ Mage အပိုင်းပါလေအဖူးရဲ့ hero တွေထပ်ပြီးတော့ထွက်လာဖို့ရှိတယ်အကိုင်းတော့ team မြန်မာဘက်ကနေပဲပြန်ပြီးတော့ပိတ်ထားရအဓိက objective jungler sorry team VN နဲ့အနေနဲ့လည်းဒီချိန်ဒီမှာဆိုရင်တော့ hero pool နေထားရသူတို့ယူမယ်ဆိုရင်တော့အရင်တော့ကျန်တော့မျိုးမဟုတ်တော့ဘူးassassin တော့အများကြီးတော့ကျန်တယ် join လို့ရမယ်ပြောလို့ရှိရင်ဒါhyper လွတ်နေတဲ့အချိန်တခုမှာပြန်ပြီးတော့လေတခြား hero တွေတော့ကျန်တော့တန်ဆိုပေမဲ့လေတောက်လျှောက်အလုပ်ဖြစ်ခဲ့တဲ့အားလုံးနဲ့ carry ကိုပဲ team BN နဲ့ထပ်ပြီးတော့ပစ်ထားပါတော့မယ်ဒီပွဲမှာတော့ကျွန်တော်လည်း drop ကိုတော့ပြောင်းစီခြင်းဝိုင်းပြအဲဒါဆိုရင်တော့ကျွန်တော်ဒီ Basia ကို roam သွားပြီးတော့ assassin hero တကောင်ဆို career တော်တော်လေးတိုင်ဖက်သွားနိုင်တယ်အဲ့တော့ assassin ထဲမှာဘာတွေလွတ်နေသေးလဲဆိုတော့ဒီအချိန်မှာလွတ်နေသေးရဆိုရင်သူတို့ last lot တွေဘာတွေတော့လွတ်နေအောင်မယ်ပြီး join တွေဘာတွေတော့လွတ်အောင်မယ် assassin hero နဲ့ဆိုရင်တော့career နည်းနည်းလေးကြောက်ပြောက်မယ်ဒါပေမဲ့လည်းသူတို့တွေနဲ့ဘယ်လိုဆက်သွားမလဲဆိုတော့ကျွန်တော်ပြန်ပြီးကြည့်ရမယ်ဘာစီယာကိုလက်ရှိမှာတော့ Jagan တည်ထားခဲ့တဲ့မြန်မာအသင်းအနေနဲ့ထပ်မံပြီးတော့နှစ်ကောင် pick up ပါအောင်မယ်တေချာတခုကတော့သူတို့တွေနဲ့ Milane နဲ့ချက်ပြီးတော့ Jagan လာမ pick ခဲ့ဘူးဆိုရင်တော့ road တကောင်တော့လိုမယ်ဗျ assassin နဲ့သွားမယ်ဆိုရင်တော့မစိုးလှဘူးလားလို့ထင်မိရတော့ assassin လေးပဲသွားလိုက်မလားချက်တော့ကြည့်အောင်မယ်နှစ်ကောင်လုံးနေသေးဆိုဒီမှာ Kimi နဲ့ high loss ပဲ oh my god high loss ကတော့
high loss ကတော့ carry ပြထားရဲဆိုရဲ drag ခုနကတော့ high loss ကိုအရင်ပစ်လို့ carry ကနောက်မှပစ်တာပါတော့အခုကတော့ဒါ carry ကိုအရင်ပစ်ပြီးတော့မှ high loss ကိုပစ်တာအဓိကက high loss ray ခင်းမယ်ဒီ lane shake ကားတွေ raise slash ရှင်နဲ့လက်ပူဝင်လာမယ်ဘလိုင်းနဲ့ဝင်မယ်ဆိုရင်တော့မစိုးဘူးခုနကတော့ဘလိုင်းနဲ့ဝင်မယ် hero သိမ့်မရှိဘူးအခုတော့လက်ပူတော့ရှိတယ်ဘာစီယာ stand ပေးမယ် counter ပေးမယ်ဒီလောက်ပဲရှိရဗျအဓိကတော့ damage တွေကုန်တော့ဒါ Kimi စီမှာ Ali Game ကမျှော်လင့်ရမယ်ဆိုတဲ့အခြေအနေတစ်ခုပဲ last spin မှာတော့ BNN တင်နောက်ဆုံးအနေနဲ့ထပ်ပြီးတော့ pick ရမယ်ဆိုတော့အရေးကြီးရဆိုတဲ့အခြေအနေတစ်ခုမှာသူတို့ oh my god တကယ်ပဲ out of meta draft တွေကိုပြသနေတဲ့ team VNN အနေနဲ့ဆက်ပြီးတော့ပဲပြသနေတော့မှာပဲမြန်မာတဲ့အားလကင်းတိုင်တာမတိုင်တော့မလွယ်ဘူးဗျမိဂိမ်းမှာနေပြဿနာတက်သွားနိုင်တဲ့ draft အဓိကတော့အဲ့လိုမျိုး best damage မပါအောင်ဆိုတဲ့အချက်ဗျ best damage မပါဘူးဆိုတဲ့အချက်မှာ Tamos တို့ကျိုဒီ Curry တို့ ASAP ဖြတ်ဖို့ကမလွယ်ဘူး DPS damage တွေနဲ့လည်းအရင်အဆင်မပြေနိုင်ဘူးဗျအဲ့တော့ဒီပွဲမှာသာအဆင်မပြေဆိုရင်တော့ကျို best of 5 series ဖြစ်သွားလောက်တယ်သူတို့ထုတ်ထားခဲ့တဲ့ဒီ Tamos ဆိုတဲ့ draft ကြီးကတော်တော်ကြီးကောင်းတယ်ဗျ out of meta ဆိုပေမဲ့လည်းဒီ out of meta hero ကြီးကတော်တော်ကြီး strong တယ်ဒါပေမဲ့ JN အနေနဲ့ပြန်သွားတာအဲ့ဒါခုတော့ပြန်ပြီးတော့ကြည့်ရမယ်အဓိကဘာစီကအနားလိုက်ကက်ကတဲ့ hero Tamos ကအနားကက်ရင်သူ့ရဲ့ Inferno တွေနဲ့ပြန်ပြီးတော့သူ့ရဲ့ဒီ site တွေနဲ့တောက်လျှောက်ဆိုသလိုပဲเนาะတောက်လျှောက်လိုက်ပြီးတော့သူ့ရဲ့ weapon site တွေနဲ့တောက်လျှောက်လိုက်ပြီးတော့ damage တွေပေးတာအဲ့ဒါမှ Crozen site မှာထပ်ပြီးတော့ပြီးသွားမယ်ဆိုတော့သူ့ရဲ့ attack speed မြန်မြန်လေးတယ်ပဲတစ်ဖက်အသေးကိုကောင်းကောင်းလေး Inferno stack တွေနဲ့တောက်လျှောက်အာယုံနောက်လို့ရမယ်နောက်တစ်ချက်ကလည်းအောက်ကနေပေါက်ထွက်လာတဲ့ Inferno damage တွေက true damage ဖြစ်တာဖြစ်တဲ့အတွက်ဘယ် item တွေဘယ် space တွေမှာကာလို့မရဘူးဗျ Okay ကြည့်ရမှာပေါ့လေနော် Best of 5ရဲ့ game number 4ပဲဖြစ်ပါတယ်Tamos Day ရော Carry ရောအားလောက်ရောပါလာတင်းပြီးရတဲ့ draft ကတော့ Nelly ရောရေတော့ကြီးနေပြီဆိုတော့ Ali Game မှာ Rubber Data နဲ့ပြင်ပြီးခင်းထားပြီးတော့ပဲစေတော့စေထားပြီးတယ် Ali Game ဖြစ်တဲ့အတွက်အရင်တော့နှစ်သိန်းတော့မတက်သေးဘူးဗျ high low နေတဲ့ခေါင်းခောက်တာလေးလည်းကောင်းတယ်ဆိုတဲ့အခြေအနေတခုတော့ဒါစပြီးတော့ကြည့်ရတယ်ဆိုတဲ့အခြေအနေကိုလေးမှာကြည့်မယ်ဆိုတဲ့ share ရတာ Granger နဲ့ဒါ Carry ဖြစ်တဲ့အတွက်သူတပြန်ကိုတပြန်ချကြမယ်ဗတ်တယ်တွေတော့ထပ်ပြီးတော့တွေ့ရအောင်မယ်လက်ပူးနဲ့ share ရတဲ့ဒီနေရာမှာပြန်မြုပ်ကြည့်ရမယ်ဆိုအားလို့ဖြစ်နေရောလေနည်းနည်းစိတ်ဝင်စားကောင်းနေဆိုတဲ့နေရာမှာ first blood လေးတော့ရလိုက်အောင်မလားရတယ်နော် Kimi ပြန်မြုပ်သိမ့်ပိုက်နေနေပဲထပ်ပြီးတော့ပဲနောက်မှာ typical separate တွေပြစ်ထားရဲဆိုတဲ့မှာ flicker လေးတော့သူတို့လိုအပ်နေရပဲရသွားခဲ့တယ်တားမြုပ်ထပ်ပြီးတော့ high တော့အဆုံးသက်ပေးထားနေတယ်ပဲ typical series တောက်ချက်လိုက်ပြီးပွတ်နေဆိုတဲ့အချိန်ကပြန်မြုပ်ပဲ hero key တော့ trade ထိုင်းနေပဲ hero key အနေနဲ့နှစ်ကောင်တစ်ခါလေးပြန်မြုပ်ရလိုက်တာပဲဖြစ်ပါတယ်ကျွန်တော်ခုနကပြောလို့ပဲအားလကေးတာမဟုတ်ဘူးဆိုရင်တော့ဒီကောင်တွေတာဝိုင်းကိုရီးယားအခန်းတလိုင်းပဲသွားတော့မှာအဲ့တော့ကျွန်တော်ဂိုးလေးကိုခုနကအတိုင်းမထားဘဲနဲ့ထပ်ပြီးတော့သွားကြည့်ပေးတာမှတော့ရမယ်နီးလုံးဝတော့အိမ်မပြန်ဘူးဆိုရင်နောက်မှာအိမ်မပြန်အောင်တော့သူတွေနဲ့နည်းနည်း control ပေးမှတော့ရမယ်အဲ့တော့မြန်မာအသေးဒီချိန်မှာဖူးပုံနေနဲ့တော့တောက်လျှောက်လို့ပဲမလင်းမီနဲ့ wave တွေပြန် share ထားပေးအောင်မယ်ဆိုရင်နောက်မှာနောက်နေလေ Kimi ရဲ့ chemical spray နဲ့ပဲ create တော့ရတဲ့လောက်လေးပဲသူတွေနဲ့သွေးတော့ short ပြီးတော့ကြိုးစားတယ်အဲ့တော့တစ်ဖက်မှာလည်း Tamos နေနဲ့တော့တစ်ခါမောက်ထားခဲ့တယ်ဆိုတော့သူလည်းနည်းနည်းတော့ပြန် safe ကစားနေတယ်ဗျညာဖူးငုံပြန်ပြီးတော့ record ထောက်ပြီးတော့အိမ်ပြန်ထားပါသေးတယ်ထပ်ပြီးတော့ကြည့်ရမယ်ဆိုရင်တော့ဒီတိုင်းမေတစ်ခုမှာတော့တင်းမြင့်မာအနေနဲ့ Ali Game intro လေးတော်လေးမှာကောင်းနေ position ယူထားပြီးသားနောက်မှတောက်လျှောက်ပဲပြန်ပြီးတော့ခေါက်ခောက်ချင်တယ်ဆိုပေမဲ့ follower damage ဘိုင်းမှာဆိုရင်တိတ်ပြီးတော့လိုအပ်နေရဖြစ်တဲ့အတွက်အရင်တော့ဝင်တိုးလို့ဘာစီယာတောက်လျှောက်လိုက်ပြီးတော့ famous space လေးတော့ရှာထားဖြစ်တဲ့အတွက်ဒီနေ့မှာ starter လက်ထပ်ပြီးတော့ထွက်လာတာဖြစ်တဲ့အတွက်ဒီ first starter ရဲ့ battle ကိုထပ်ပြီးတော့မြင်ရအောင်ပါပဲဖြစ်ပါတယ်ကဲအဲ့တော့ဒီချိန်မှာတို့နဲ့ဆက်ပြီးတော့ try မယ်ဆိုရင်လည်းtry လို့တော့ရအောင်ပဲ first တာတွေကတော့လုံးဝတော့ give it ထားတယ်ဗျတစ်ခါမောက်ထားခဲ့ Tamos နေနဲ့တော့ဘလုံးမပတယ်မဆိုင်ရဲပဲဒီမှာတော့ give it ထားခဲ့ပြီဆိုရင်တော့အောင်လေးမှလည်း wave တွေတော့ပြန်ရှင်းပြီးသားအဲ့တော့ခုနအခြေအနေတိုင်းပြောရမယ်ဆိုသလိုကျွန်တော်နေနဲ့ career ကိုခုချိန်နေတော့မကြည့်သေးဘူးဗျ career ကိုနည်းနည်းလေးသွားပြီးတော့ပထမဆုံးချိန် Ghana မျိုးတွေပါသွားပြီးတော့လုပ်တင်တယ်အဲ့တော့ဒီချိန်မှာ career နဲ့ဆက်မယ်ဆိုတော့သူတို့က Tamos ကိုသွားပြီးတော့ pressure ပေးဖို့ကြိုးစားနေရဗျဟုတ်တယ် Curry လေးကတော့ bucket လေးတော့ရှိထားရဲဆိုအခြေအနေတစ်ခုသွားပြီးတော့တက်တရားမျိုးတော့ရှိရဗျဖုန်းကုန်နေတဲ့ဒီချိန်မှာသွားခဲ့ရဆိုမှလည်းပြန်ပြီးတော့ outling တော့ပြန်ရဆင်းလာခဲ့ရဲဆိုအခြေအနေတစ်ခုမှာတော့ high low ကတော့ Granger အတွက် bucket တော့သွားပြီးတော့ပေးထားရဗျဆိုတော့မစိုးဘူးဆိုပေမဲ့ဒီ game ရဲ့ draft ကတော့တာမျိုးကတော့အဆင်မပြေခဲ့ဘူးဆိုတော့တမျိုးတက်ဖုံတော့ပြောင်းလဲကောင်းပြောင်းလဲသွားနေတယ် carry ကိုပဲပြန်ပြီးဖြည့်ရှင်းထားမယ်ဆိုတော့ဒီပု္ပ္ပစာတော့တော်လေးကမြန်မာအတွက်တော့လွယ်ကူသွားပြီပေါ့နော်အဲ့တော့တစ်ချက်ပြန်ပြီးကြည့်ရမယ် off screen မှာတော့ပြန်ပြီးလက်ပုနဲ့အားလို့သူတပြက်ကိုပြန်ပြီး main attraction pause ပေးထားပြီးသားပြန်ပြီးတော့သူနဲ့ပြန်ဘတ်သွားခဲ့ဆိုရင်နောက်မှာနင်းတောက်လျှောက်တော့သူ့ရဲ့ back line နဲ့မှာတော့လိုအပ်နေဆိုတဲ့အခြေအနေတစ်ခုမှာပဲပြန်ပြီးတော့ forward တော့လောက်သွားခဲ့ပါပြီဗျ Okay ကဲတော့ပေါ်မှာလဲကျွန်တော် Curry လေးတော့အေးစစ်စစ်ပြန်ပြီးတော့ကြည့်ပေးနေတယ်ဒီချိန်မှာမော်နေနေတော့အောက်လိမ့်မှာတော့ပြန်ပြီးထိနေတာလူတော့ deck KO စီပြန်ပြီးပေးဖို့တော့စူးစမ်းနောက်ကလည်း Granger ပြန်ပြီးပေးရဆိုမှ Tamos နောက်က follow အနေနဲ့ပြန်ပါလာဆိုတော့မမေး Hello Gloria ဖောက်ဝေးတွေကြားထဲမှာလွတ်သွားပြီနောက်က Barcia နဲ့ follow up အနေနဲ့ပြန်လိုက်လာပြီးတော့စူးစမ်းရတယ်ဆိုမှလည်း live ရှိမှာတော့အဲ့လောက်ကြီးတော့မလိုသေးဘူးအဲ့တော့ Game ရဲ့ chemical spray ဘိုင်းတော့ပြန်ကြည့်ပေးတာတယ် Tamos ဒီချိန်မှာတော့သူ့ရဲ့ချိန်မြောက်သေးတာဖြစ်တဲ့တော့အရင်တော့မဝင်တော့ဘူးဗျအဲ့တော့သူ့ရဲ့ချိန်ရောက်သွားရင်လည်းမြန်မာပြဿနာတက်မှာအဲ့တော့တတိတော့တော်တော်လေးထားပြီးစော့သွားမှတော့ရမယ်ဗျ
ပဲပေါ်လိမ့်မှာတော့ carry ပြန်ပြီးတော့ tower လေးတော့ push ပြီးတော့ try နိုင်ပြီးတော့ရှိရယ်back ကလည်းအစင်သိရှိထားပြီးသားဖြစ်တဲ့အတွက်ကတော့ကချာလေးဖြစ်နေဖြစ်တဲ့အတွက်အရင်ကတော့စိတ်ပူကြည်စရာတော့မလိုဆိုတဲ့အခြေအနေတွေတစ်ခုပဲgrand အနေနဲ့တော့ Skype ရစာပြီးတော့ထွက်လာဆိုတဲ့နေရာမှာသူ့ရဲ့ stat တွေပြန်ပြီးတော့စုမယ်ပြန်ပြီးတော့ဒီနောက်ထပ် idea တစ်ခုထပ်ပြီးတော့ပါလောက်မယ်ဆိုရင်တော့သွေးတက်မှာမျိုးတွေတော့ရှိရဗျတချို့တော့ပြန်ပြီးတော့ကြည့်ရမယ်သူ့ရဲ့ damage by ဆိုင်မှာလည်း Kiko ရတယ် grand ကိုင်နေကြဖြစ်တဲ့အတွက်အရင်တော့စိတ်ပူကြည်တာမရှိဘူး high တော့ပြေးပြီးတော့ခေါင်းခောက်ထားတယ် chemical survey တစ်ချက်လိုက်ပြီးတော့ပို့ထားရဲဆိုတဲ့အခြေအနေတစ်ခုမှာတော့လုံးတော့ကတော့တိတ်ပြီးတော့မမှုထပ်ပြီးတော့ပဲ2 versus 2 battery ရထမြင်ရတယ် high တော့ပါဝင်လာခဲ့ဆိုဗလိုင်းနဲ့ဝင်ထားပြီးသားတားမျိုးကိုထပ်ပြီးရပါ traship boss ပေးထားဆိုမဲ့လည်းပြန်ပြီးတော့ flicker နဲ့ပဲအဲ့အနေနဲ့ပတ်သွားခဲ့ဆိုတဲ့အခြေအနေတစ်ခုမှာတော့ position ကခြုံထဲမှာအစစ်သေး BN နဲ့ယူထားပြီးသားဆိုတဲ့အချိန်မှာလူနိုရဲ့ damage နဲ့တူတူပဲထပ်ပြီးတော့လက်ပုစပြီးတော့ကြိုက်ပြဒါပေမဲ့လည်းတက်ဖြစ်နေဖြစ်တဲ့အတွက်ဒီနေရာမှာလည်းထပ်ပြီးတော့ second turtle ကိုတိမ့်ပတ်လို့ထားခဲ့ပြီးတော့ပဲ hero key လေးနဲ့ trade ထားရဆိုတဲ့သဘောပါပဲโอเคกิมมี่နောက်ကနေတော့ shot တော့လိုက်ပေးနေပြီဆိုရင်တော့ရသွားမှလားกิมมี่ chemical spray နောက်ကနေထပ်ပြီးတော့ဘာစီဟဲ့ရောက်ကြီးဘာစီလိုက်တင်တာဘလို့ဖြစ်တာတော့ဟိုဘက်ကြီးဖြတ်ခွေသွားတယ်အဲ့တော့ကိုနေတဲ့ decision မပြတ်တဲ့အပိုင်းလေးတွေမှာဆိုရင်တော့ကျွန်တော်ဒီ career တော့မရလိုက်ဘူး career flick ကပါပေးပြီးသားပြသူ့မှာပြေးစရာ6တော့ပဲရှိတော့တဲ့အခြေအနေတခုပါသူတွေနဲ့ဆက်လိုက်လိုက်မယ်ဆိုတော့နိုင်ငံလေးတော့သွေးလျှော့လို့ရကောင်းရနိုင်မယ်ဒိုင်းနာလိုပဲဆိုရင်တော့သူတွေနဲ့ထပ်ပြီးတော့ hero key ပါရသားနိုင်သေးတယ်ဗျလူတော့ deck နောက်ကထပ်ပြီးတော့မှားတယ်တစ်ဖက်က decision ကပိုပြတ်နေတယ်ခေါင်းလေးတော့ဖြတ်ခောက်ကြည့်မလား Roger Guardian ပြန်ပြီးခုံပြီးတော့ save ထားခဲ့ပြီဆိုတော့မှ whole back charity ကိုသွားရတယ် career နဲ့ဘာမှလုပ်လို့ပြ retribution မှာထပ်ပြီးတော့ပေးထားရဆိုတော့ဘာစီယာနောက်ကနေလိုက်ပြီးတော့ down shot တော့ထောက်ပေးထားရဆိုတော့နောက်ကနေ follow back ပြန်ပြီးတော့ကြာထားခဲ့တယ်တူပဲဘာမှတော့ဖြစ်သွားတော့အပေါ်မှာအဲ့ဒါကိုပါတားဖို့ကတာဝါပါပေးလိုက်ရပြီမြန်မာအသေး decision မပြတ်တာနဲ့ပဲပြဿနာစတတ်တော့မှာပဲဗျတားမျိုးရဲ့အနေနဲ့ဖြည့်ရှင်းမှုအတွက်တော့အကုန်လုံးတော့သွားနေကြမျိုးတော့မရှိဘူးဆိုတော့တာဝါလေးကိုတော့ပေးလိုက်တယ်ဆိုတဲ့ပုံစံပဲ Granger လည်းမလိမ့်မှာလာပြီးတော့ join နေဆိုတဲ့အချိန်တစ်ခုဆိုပေမဲ့လည်းအရင်တော့ damage ပိုင်းဆိုင်မှာလောက်မနေဘူးဗျ Crashing Boss ပေးထားပြီးသားဆိုပေမဲ့လည်းလူနောစင်နဲ့ပြန်ပြီးတော့ပဲဖောင်ပြောင်းပြီးတော့ bat သွားခဲ့သေးတယ် Okay တာတဲကတော့မကြခင်မှာထပ်ပြီးတော့ second တာတဲအနေနဲ့ပေါ်လာတော့မှာတော့ဖြစ်တယ်ဒါပေမဲ့လည်းဒီ battle 5မှာရောကိုအနေနဲ့ objective ကိုအရယူပြီးတော့ hero key ထပ်ပြီးတော့ပေးဆက်ရအောင်မလားဆက်တော့ပြန်ပြီးတော့ကြည့်ရပါဦးမယ်ကဲတော့ဒီချိန်မှာcareer ရတယ်တကယ်ပြတ်မဲ့ချိန်တော့ရောက်နေပြီ career အခုချိန်ဒီ andas ဆိုတဲ့ချိန်တခုကတော်တော်လေးကြောက်ဖို့ကောင်းတယ် Leonos andas career andas ဆိုတဲ့ချိန်နေပါပဲအဲ့တော့ဒီပွဲစဉ်မှာမြန်မာအသေးထပ်ပြီးတော့ပေးရမယ်ဆိုတော့ game number 5ဒီတကယ်ကိုရည်ကြီးသွားနိုင်တယ်အဲ့တော့ဘာတွေထပ်ပြီးတော့လုပ်ပေးနိုင်အောင်လဲနောက်က gaming chemical spray တွေထပ်ပြီးတော့ပေးဖို့တော့ကြိုးစားနေတယ်လူတော်ရှိနေသေးရဆိုရဲအခိုက်အတန့်တွေမှာသူတို့ကလည်းရိမ့်ဝင်ဖို့ကတော့ခက်နေတော့မယ်အဲ့တော့ကဲဘာကြီးဆက်ပြီးလုပ်မှာလဲအပေါ်မှာလဲမြန်မာအနေနဲ့ကတော့ tower တစ်လုံးတော့ပြန်လာပြီးရရှိထားခဲ့ပြီဗျလူတော်အခြေအနေပြန်ပြီးကြည့်ပဲဆိုရင်တော့ဒီမှာတော့ position တော့ပြန်ပြီးတွေ့ထားခဲ့ရဆိုမလဲ follow up play လိုအပ်တဲ့ရှိနေသေးရဖြစ်တဲ့တော့သူတို့ကသွား try တော့မရဘူးဒါပေမဲ့အောက်လဲတော့ပြေးစေးဝိုင်းလူတော့ flicker ပြန်ပြီးပေးတာ bravify 3ယောက်ဆိုရင် data လေးရှိက2 man ပြန်ပြီးပေးတာ regis slash career speedy light we ပြန်ပြီးဖွင့်ပြီးပြစ်ထားဖို့ကြိုးစားခဲ့ပြီဆိုတော့မှလွတ်သွားမလား high low gloria power roger guardian နောက်ကနေ trash burst လိုက်ပြီးလေးရှိကအနေနဲ့တော့ပြန်ပြီးလွဲသားခေါင်းတွေပြန်ပြီးခောက်ထားခဲ့ဆိုတော့ career flicker မှာထပ်ပြီးပေးထားခဲ့ပြီဒါပေမဲ့နောက်မှတယောက်တော့ပြန်ပြီးကျဲနေခဲ့ဆိုတော့ follow up တွေပါမလားဗျ Oh my god မြန်မာအသေးစကားလေးပြောဖို့တော့လုံမယ်ဗျဂျင်းနဲ့ရှယ်ရီတယောက်ကိုတယောက်ပြန်ပြီးစေထားပေးရလေးကောင်းနေဗျဂျင်းနဲ့တေကာနီးဆိုတဲ့အခြေအနေတခုကပဲဒီရှယ်လီရဲ့ပြန်ပြီးဘက်ကပေးမှုတွေကြောင့်သူ့အနေနဲ့ပြန်ပြီးလွတ်သွားခဲ့ပြီးတော့မပေးသင့်တဲ့ hero key တွေတော့မပေးလိုက်ရဘူးထပ်ပြီးတော့တက်မယ်ဆိုရင်ပေါ့နော် follower damage တာပါလာမယ်ဆိုရင်တော့ဒါသူတို့အနေနဲ့ကန်ကောင်းစွာနဲ့ hero key ထပ်ပြီးတော့ရနိုင်တယ်ဆိုပေမဲ့လည်း follower damage ကတော့တော်တော်လေးကိုမှမပါလာဖြစ်တဲ့အတွက်လည်းတိတ်တော့အစင်တော့ပြေးမနေဘူးဆိုတဲ့အခြေအနေဘာစီယာသွားပြီးတော့တစ်ချက်တော့ကြည်ထားပေးတယ်မြမရတဲ့အစစ်တစ်ဘက်ကရှိထားပြီးသားဆိုတဲ့အခြေအနေတခုမှတော့ပြင်ပြီးတော့ခေါင်းခောက်ထားတဲ့ and ကိုတော့ဒါပေမဲ့လည်းတိတ်ပြီးတော့မလွယ်ဘူးတောင်းကနေတောက်လျှောက်ပဲဘက်ကရှိနေဖြစ်တဲ့အတွက်မြန်မာအသင်းပြီးတော့ဘတ်ထားတယ်တာတယ်ပြီးသွားဆိုတဲ့အခြေအနေတခုမှတော့ first log ကတော့ဒီချိန်မှာမကြခင်မှာထွက်ပေါ်လာတော့မှာပဲဖြစ်ပါတယ်ဟုတ်ပါတယ်ကဲတော့ဒီချိန်မှာပဲသူတို့နဲ့တန်းပြီးတော့ပဲ try သွားနိုင်မလားတော့ကြည့်အောင်မယ် career အပေါ်လေးမှာတော့ lane control ထပ်ပြီးတော့လုပ်နေတော့ပဲအဓိကအခုချိန်ဒီ career ကိုပြဿနာပဲเนาะမကြည့်ရသေးဘူးတရားမှမကြည့်ကြသေးဘူးဆိုရင်ဒီဒါတခုပါ career လွတ်နေဟဲ့ဟိုလေးရှိကပေးတာဆိုရင်တော့လေးကလည်း verify သုံးပြီးမှတော့တူးတင်လည်းနည်းနည်းတော့ cancel ကြည့်တာပါဗောလေအဲ့တော့ high low glory ပတ်ဝေးပြန်ပြီးပေးတာဆိုရင်လည်း career ဟိုဘက်ချက်မှာဘာမှတော့မဆိုင်သေးဘူးဗျเนาะအဲ့တော့ career ကိုကြည့်ဖို့လိုတယ်เนาะ game number 3တွေကမှားခဲ့တဲ့အမှားအခုချိန်ဒီမပြေရသေးဘူးဗျတနေ့စီမှာတော့ကေစာတကောင်စီပါတယ်မနေ့ကယူဆောင်ဒီနေ့ကတော့ဒါ carry ကေစာလေးပေါ့လीနော်ချက်တော့ပြန်ပြီးကြည့်ရအောင်မယ်ဆိုရင်တော့မင်းလေးမှာ trashing boss ပေးထားပြီးသားဆိုမှလည်းလူနော်ဖောင်တော့ပြောင်းထားပြီးသားဆိုတဲ့အခြေအနေတခုမှပြန်ပြီးခေါင်းခောက်ထားပြီးပဲ AOG နဲ့ပြန်ပြီးဘတ်သွားခဲ့ပြီး Roberta လေးပါခင်းထားပြီးတော့ပဲ high low နဲ့ပြန်ပြီးအသေးသားတွေတော်စိတ်တော့စိတ်ထားပေးခဲ့ဆိုမှလည်းဒီချိန်တခုမှတော့ကိုအနေနဲ့ဝင်သွားခဲ့ဆိုမှလည်းသူတယောက်တည်းပဲရှိတော့ရဆိုတဲ့အနေအထားတခုမှပြန်ပြီးဘတ်သွားခဲ့ပါနည်းလေးရဲ့ timing လေးကတော့လိုအပ်နေပြတယောက်နဲ့တယောက် connection လေးလည်းစကားပြောဖို့လိုအပ်ပါလိမ့်မယ်Okay ကဲတော့ထပ်မှန်ပြီးတော့သူတို့နေအောင်လင်းကလပုအခြေအနေကတော့ပြန်ပြီးတော့ကြည့်နေတယ် level ကတော့အပိုင်းကပြောမယ်ဆိုရင်တော့ level 11တစ်ဖက်မှလည်းပြန်ပြီးတော့ကြည့်ရမယ်ဆိုရင်တော့ level ကတော့9ပြ
လက်ပူနဲ့အားလုံးတွေကတော့နည်းနည်းလေး level ကွာခြားချက်တော့ရှိရဗျာနော် level တော်တော်လေးတော့ကွာလူတော့ deck queue စီပြန်ပြီးပေး high လို့ glory ပတ်ဝေးနောက်ကနေ Starlia ပေး all of fighter slash ပြန်ပြီးပါလာခဲ့ပြီဆိုရင်တော့ရသေးလားနောက်က KB ပြန်ပြီးပြဖို့ကြိုးစားနေဆိုပြီး Trash Pass မှာ 3 man ဒါပေမဲ့2ယောက်လောက်ကပြန်ပြီးထွက်ထားခဲ့ပြီဆိုရင်တော့နောက်က QD ရောက်တော့ပြန်ပြီးရရှိလက်ပူလက်တော့ကနေဖြတ်ပြီးဝေးလာလေးရှိကလေးစပြီးပေးရတယ်ဆိုရင်တော့ Regain slash လူတော့လိုအပ်ချက်တွေရှိသွားတယ်နေတူပဲ -1 ခလာရတဲ့ VNL တွေလော့ယူဖို့ရပါမလားတစ်ဖက်မှာလည်း Inferno တွေပြန်ပြီးပေးပြီးသွားပြီဆိုရင်နောက်မှာတော့ objective ယူဖို့ကတော့နည်းနည်းတော့ခတ်သွားမယ်ဒီမှာ Granger Kimi နဲ့ကောက် try နေနေပဲ Hylos Baxia အမနာကောလည်းပြန်လာနေပါပြီဟုတ်တယ်လောကတော့ဒီ first လောမြန်မာအတင်းရဲ့လက်ထဲမှာပဲဖြစ်တဲ့အတွက်တော်လေးမှာအခြေအနေတော့ကောင်းသွားခဲ့ပြီဆိုလင်းနီးမှာလည်းသွားပြီးတော့ tower push ထားတဲ့အဖြေရှင်းတဲ့ပြဿနာတွေကြောင့်ပဲဒီနေရာမှာတော့မြန်မာအတင်းနဲ့ game number 4မှာတော့ control ထားခဲ့လို့ပဲပြောရပါလိမ့်မယ်ဗျအဓိကကတစ်ဖက်က carry တို့ရဲ့ပြဿနာတွေကိုလည်းထပ်ပြီးတော့ဖြေရှင်းလာတဲ့ပုံစံမျိုးလေးလည်းစတင်ပြီးတော့တွေ့ရတယ်အဓိကကဒီ Gloria ပတ်ဝေးခင်းတာတွေ high တော့သွားပြီး attention တောင်းတာတွေလည်း spare မရှိတော့တဲ့ဆိုတဲ့ပြဿနာတွေကိုလည်း BNL အသင်းအနေနဲ့ခံစားနေရတယ်ဆိုတော့လေဒီ back ဒီ law ကိုပြန်ပြီးတော့ first လုံးမဲ့ battle တစ်ခုကိုထပ်ပြီးတော့ BNL အသင်းဘက်ကနေမြင်ရပါအောင်မယ်ကဲအဲ့တော့ထပ်ပြီးတော့မြန်မာအသင်းဘာတွေများလှုပ်ပြနိုင်အောင်မလဲဒီ law နဲ့တူအဲ့တော့ online နဲ့တက်လာမဲ့ law ကိုတော့တို့အနေနဲ့ဘယ်လိုမျိုးပြန်လဲပြီးဖြေရှင်းလာမလဲဒါလေးလည်းကျွန်တော်ပြန်ပြီးတော့ကြည့်အောင်ပဲဗျာအဲ့တော့တစ်ဖက်မှာတော့ UNS sorry ဒီ Grok ချာနေနဲ့ idea တစ်ခွက်ပဲရှိတယ်ဗျာ Radiant Armor တစ်ခွက်တည်းဆိုတော့အဲ့လောက်ကြီးတော့သူမာပေးနိုင်မှာမဟုတ်ဘူးအဲ့တော့Kimi Gora လည်း Holy Crystal ထပ်ပြီးတော့တဲနေရလားအကြီးတော့ကြည့်ရမယ်ဗျာနော်အဲ့တော့ Kimi Gora လည်း damage တော့အဲ့လောက်ကြီးမပေးသေး Trash Pass ပြန်ပြီးတော့ live fall ပြောင်းပေးလိုက်ဆိုပြီး live fall ပြောင်းတော့အရှိမ quality လေးပဲသွားပြီးတော့ထိန်းထားဖို့တော့ကြိုးစားရ one man လေးပဲပြန်ပြီးတော့ Luno deck queue ပေးတာ Roger Guardian အားလုံး final slash ကြမှာကိုတယောက်တော့ပြန်ပြီးတော့ပါဝိုင်းဆိုပြီးအနောက်မှာသွားပြီးတော့ထိန်းပေးတာမို့ 3 man ပြန်ပြီးတော့ထိန်းပေးတာ Regain slash ထပ်ပြီးတော့ပေးထားတဲ့ကြားမှာအားလုံးတော့ပြန်ပြီးတော့လွတ်လပ်သွားခဲ့တယ်ဆိုပေမဲ့ဒီမှာပြန်ပြီးတော့ပေးလိုက်ရတာမို့ဗျအဲ့တော့ 3 man လောက်ထိပြန်ပြီးတော့ကျန်နေသေးရဲ့မြန်မာအသင်း high route check ပြုတ်လောက်နိုင်အောင်မလားအောက်ကတော့ low ကတော့ပြေးတက်သွားပြီဆိုတော့ mega tower ထိမှာပြေးရိုက်ချတယ်အဲ့တော့ mega ရှိရမရှိတော့ဘူးဗျအဲ့တော့ Millie ရဲ့ second tower တလုံးတော့သူတို့အနေနဲ့ပြန်ယူဖို့အတွက်ကြိုးစားရတယ်ပဲ second tower တွေတော့ try သွားနိုင်ခဲ့တယ်မြန်မာအသင်းမစိုးတော့မစိုးဘူးဗျဟုတ်ပါတယ် first law ဖြစ်တာနဲ့ညီရသလောက် impact လေးတော့ညီမအတင်းအနေနဲ့ရှာကြံပြီးတော့ယူသွားတယ် hero key နှစ်ကောင်ပေးဆက်လိုက်ရတယ်ဆိုပေမဲ့လည်းဂျီအနေနဲ့သွားပြီးတော့ Lunos ကိုဖမ်းပေးရလေတော်တော်လေးမှကောင်းတယ်ဗျအဓိကဒီ Lunos ရဲ့ပြဿနာကိုလည်းပြန်ပြီးဖြေရှင်းတာဆိုရပုံစံပဲအဲ့တော့အပေါ်လိမ့်မှာပါ tower တစ်လုံးထည့်ရမယ်ဆိုရင်မစိုး treasure bot ပြန်ပြီးဖမ်းထားပြ2 man ဆိုပေမဲ့လည်းဒါပေမဲ့နောက်မှာတော့ follower damage ကမပါလာဖြစ်တဲ့အတွက်ညီမအတင်းအနေနဲ့အရင်တော့မတက်ဘူးသူတို့လိုအပ်တဲ့ tower တွေလိမ့်နေမိုက်ကွတ်ထိုးတွေကိုတော့မြန်မာအသင်းအနေနဲ့ဆက်ပြီးတော့လုပ်ဖို့အတွက်တော့တာဆူနေတဲ့ပုံပါပဲ Okay ကဲတော့မြန်မာအသင်းဘာများထပ်ပြီးတော့လုပ်ပြနိုင်အောင်လဲအဓိကလည်းဒီ Kimi ဘာပါလာဆိုရင်ချက်ပါ Traction Pass တွေဘာနဲ့တော့အများကြီးလုပ်ပြလို့ရတယ် stand တစ်ချက်ပါမယ်အဲ့ဒါမှနောက်ကနေလက်ပူဝင်လာ Brave Fight တွေလေးရှိကားတွေနဲ့ထပ်ပြီးတော့ stand လို့ရအောင်မယ်ဆိုရင် check လေးကတော့ရှိသေးရဲ့ဗျအဲ့တော့မြန်မာအသင်းတွေနဲ့ဘာများထပ်ပြီးတော့ဒီအချိန်မှာလုပ်ပြနိုင်အောင်မယ်ကြည့်အောင်မယ် Theory ကိုအနေနဲ့ကလည်းထပ်ပြီးတော့ CF တွေပါပြီးသွားဖြစ်တဲ့အတွက်တစ်ဖက်ကအများနဲ့ကောင်တွေတော့သူ့အနေနဲ့ဖြည့်ရှင်းတော့မယ်အဲ့တော့ကိုဒီချိန်မှာတော့သူ့အနေနဲ့ play မှာထပ်ပြီးတော့ပြီးသွားခဲ့တယ်လို့အတီနာရှိမေအနေနဲ့တော့ပြီးသွားခဲ့ပြီ idea တွေတော့အသီးသီးတော့ပြီးလာကြပြီဗျဟုတ်ပါတယ် idea နဲ့အသီးသီးပြီးလာရေဆိုရင်တော့မှတော့ထပ်ပြီးတော့ battle လေးတော့မြင်ရအောင်မယ်ဗျ team VN နဲ့လည်းပြန်ပြီးတော့စဉ်းစားနေတဲ့ပုံစံပဲ global ray ခင်းထားပြီးသားဆိုရင်နောက်မှာ traship ball 2 man ထည့်ဖမ်းထားတဲ့ granger တောက်လျှောက်ပြစ်ခွဲနေနေပဲထပ်ပြီးတော့ပဲလက်ပူသိပ်ပတ်ထားနေတဲ့အတူတူပဲထပ်ပြီးတော့3ယောက်တယောက်ထပ်ပြီးဆိုအနေထားမှာတော့ပြန်ပြီးတော့ VN အသင်းနေနဲ့ -2 ခံထားရပြီဆိုတဲ့အနေထားတစ်ခုမှလည်း granger တပကေတီ Lunos ကိုချက်ပြီးတော့ aggressive ဆန်နေရင်းနဲ့ပဲနောက်မှာတယောက်တည်းပဲကြံခဲ့တဲ့အမှားနှစ်ကောင်ပဲရှိတော့တယ်ဆိုတဲ့အနေထားတစ်ခု Star Muse နဲ့ဒီ carry လောက်ပဲကြံခဲ့ဆိုတဲ့အနေထားတစ်ခုမှာတော့ဘယ်လိုဆက်ပြီးတော့လုပ်သွားမလဲအဓိက carry ကြံနေရဖြစ်တဲ့အတွက်ဒီ carry ကိုတော့ဖြည့်ရှင်းဖို့အတွက်မြန်မာဘက်မှာ hero တွေအများကြီးကြံတယ်အဓိကကဒီပြန်ပြီး traship boss ပေးနိုင်မယ့် Kimi လည်းအများကြီးကြံတာဖြစ်တဲ့အတွက်မစိုးလောက်ပဲပြောရပါလိမ့်မယ်အဲ့တော့ law ကလည်းမကြခင်မှာထွက်လာမှာဆိုတော့ဒီ law ကလည်းမြန်မာအတွက်ထပ်ပြီးတော့ဖြစ်သွားခဲ့ပါပြီ Okay ကဲတော့ဘာများထပ်ပြီးတော့လုပ်မလဲမြန်မာအသင်းအခြေအနေတော့ပြန်ပြီးတော့ကြည့်အောင်ပဲဗျအဲ့တော့Korea နေနဲ့တော့ဒီချိန်မှာ Demon Hunter swap တွေပါတော့ထွက်သွားပြီဗျ Demon Hunter swap တွေထွက်ပြီးသွားပြီဆိုရင်တော့တစ်ဖက်ကဒီ okay damage ပေးဖို့အတွက်တော့စတယ်မျိုးတော့ Trade 3ချောင်းတော်တော်လေးတော့နောက်ကျပြီဗျ3မိနစ်လောက်ထိနောက်ကျတယ် Trade 3ချောင်းကို9မိနစ်မှာထွက်သိနေဆိုရဲအနေထားတခုမှာသူအနေနဲ့12မိနစ်မှာထွက်လာခဲ့ရဆိုရဲအပေါ်မှာတော့တော်တော်လေး idea ကတော့လိတ်သွားပြီလို့တော့ပြောလို့ရတယ်နော်အဲ့တော့လိတ်3လေးမှာပြန်ပြီးတော့တက်လာမယ်အောက်လင်းကနေပဲသူတို့တက်လာအောင်မယ်ဆိုရင်တော့ဒီ lot နဲ့တူပဲသူတို့ဘာတွေများထပ်ပြီးတော့လုပ်မလဲ high ground defense ကအစီအပြေပါမလားတော့ကြည့်ရပါဦးမယ်ဟုတ်ပါတယ် best of 5 series ရဲ့ game number 4မှာတော့မြန်မာအသင်းအနေနဲ့တကယ်လို့မှနိုင်ဖို့အတွက်ခြေတလန်းမဲ့လိုတော့ရဆိုတဲ့အခြေအနေဒီ law နဲ့တူတူထပ်ပြီးတော့တက်ဖို့အတွက်လည်းသူတို့အနေနဲ့အကောင်းဆုံးစူးစမ်းနေကြပဲဖြစ်ပါတယ်အဲ့တော့တစ်ဖက်ကပြဿနာတွေဖြေရှင်းရမယ်ဆိုရင်တော့ဒီ carry ရဲ့ပြဿနာတွေအားလုံးရဲ့ဒီ final slash တွေကိုပဲဖြေရှင်းရမှာအရင်တော့စိတ်ပူစရာမကောင်းလာဘူးအဓိကက key ကိုလည်း strong လာပြီKimi ရဲ့ဒီ trashing boss stand နေလည်းပါဖြစ်တဲ့အတွက်အရင်တော့စိတ်ပူစရာမကောင်းတဲ့အပြင် high low ရဲ့ထပ်ပြီးတော့ဒီ mobility ကို boost ပေးပါလေရှိတာဖြစ်တဲ့အတွက်ဒီ battle ကိုလည်းထပ်ပြီးတော့ကြည့်ရပါဦးမယ် Okay ကဲတော့
ဒီမှာလည်းချက်မဲ့ပြီးတော့ကြည့်အောင်မယ်ဆိုတော့လက်ပုတ်နဲ့တော့ verify တွေတော့တန်းပြီးတော့သုံးပြီးသားနောက်မှခြေတွေတော့ပြပြကြည့် high low glory power treasure punch ချက်ပြီးတော့ထိန်းထားပြီးအောင်မယ်ဆိုရင်နောက်မှနောက်ကတည်းကပြီးတော့လေးရှိတ်ကတန်းပြီးတော့ပါပြီးတာ Roger Guardian နဲ့တန်းပြီးတော့ပတ်ပေးတာဆိုတော့နောက်နဲ့ final stage ပြန်ပြီးတော့ပေးတာဆိုတော့ Kimi Chemical spray တွေကြပါအားလုံးတယောက်စတင်ပြီးတော့ကြာပြီနောက်နဲ့ထပ်ပြီးတော့ထိန်းပေးတာဆိုပဲလေ Regan slash ချက်ပြီးတော့ပေးတာ Granger လုံးဝ free hit နဲ့နောက်မှ down shot တော့ရရှိနေခဲ့ဆိုတော့နောက်ကတည်းက down shot တော့ပြစ်ခံရတယ်ပဲ Kimi Miller Tower လည်းထပ်ပြီးတော့ရရှိအောင်ပဲဗျ okay သူတို့လည်းထပ်ပြီးတော့သားမိုးစင်နဲ့ Inferno မရှိသေးဘူးဆိုရင်နောက်မှာ Mega Tower 2လေးရရှိသွားခဲ့တယ်ပဲအပေါ်လေးမှာကျန်တဲ့တလေးကိုသူတို့ဆက်လို့ကြည့်တော့ယူလို့တော့ရအောင်မယ်ဆိုပေမဲ့လည်း 4 versus 4 saturation ဖြစ်နေတာဖြစ်တဲ့တော့တပ်ဖို့ကတော့ခတ်သွားနေတယ်ပဲဒီလောက်နဲ့ပဲစိတ်တော့ short ထားရအောင်ပဲဗျဟုတ်ပါတယ်စကလောနဲ့ညီသူတို့အနေနဲ့လိုချင်တဲ့ tower တွေအကုန်လုံးမရလိုက်ဘူးဆိုပေမဲ့လည်းသူတို့အနေနဲ့ဆက်ပြီးတော့အကောင်းဆုံးစူးစမ်းခဲ့တယ်အဓိက Granger တော်လေးမှာပါဖို့ဖြစ်နေတဲ့အချက်လေးတော့ရှိပေမဲ့လည်း high loss ကတော့ထပ်ပြီးတော့စတေးပေးနေရတော့မဲ့ဆိုတဲ့အခြေအနေပေါ့နော်အရင်ကြီးတော့ထိုးစမ်းနေတဲ့အရာတော့မဟုတ်ဗျဒါနှစ်သိန်းလုံးရဲ့ draft အရင်ဝင်ဆိုင်လို့ကောင်းနေဆိုတဲ့ draft တွေမဟုတ်တော့ရရင်ရသလားတကာကိုအရင်ဖြောက်ပြီးတော့တက်မယ်ဆိုတဲ့အချိန်ပဲဗျအဲ့တော့ Sky Pia ဆိုင်စပြီးတော့ထွက်လာပြီးဆိုတဲ့အချိန်တစ်ခုမှာတော့တစ်ဖက်က Team Pia နဲ့လည်းcarry ရဲ့ leg damage တွေ Lunos ရဲ့ leg damage တွေကတော့စပြီးတော့စပြီးတော့များစားတော့ပြုတ်လာပါပြီ Okay ကဲတော့မြန်မာအသင်းထပ်ပြီးတော့လောက်ယူဖို့ဆိုတော့စက္ကန့်50 10မိနစ်နီးပါးလောက်တော့ကြာအောင်မယ်ဗျအဲ့တော့ဒီ10မိနစ်အတွင်းမှာသူတို့နဲ့ lane control map control တွေပြန်လုပ်မယ်အဲ့ဒါမှကတော့သူတို့နည်းနည်းရဖို့တော့နည်းနည်းလေးပါလေးပြန်ပြီးတော့စုမယ်ဒီမှာတော့ item ၄ခွက်မြောက်အနေနဲ့တော့ထပ်ပြီးတော့ထွက်လာတာ Mavic Gun အဲ့တော့ Mavic Gun တွေချက်ပြီးတော့ထွက်လာခဲ့ပြီဆိုတော့ race တစ်ခုကနေသူ့အနေနဲ့လမ်းပြီးတော့ပြစ်မယ်အဲ့တော့ race တစ်ခုကနေလမ်းပြီးတော့ပြစ်မယ်ဆိုတဲ့အနေထားတစ်ခုမှာသူ့မှာ defense item ကတော့လက်ရှိမှာဘာမှမရှိဘူးပြအဲ့တော့ magic damage ပဲဝင်လာလား physical damage ပဲဝင်လာလားသူ့အနေနဲ့အကုန်လုံးတော့ခံစားအောင်မယ်ဆိုတဲ့ check လေးကတော့ရှိတယ်အဲ့တော့ခုနကလိုပဲနည်းနည်းလေးလောသွားခဲ့တဲ့အားလုံးအဲ့လိုမျိုးလောသွားအောင်တော့မြန်မာအသင်းကနည်းနည်းလေး mind control ဘိုင်းရပါထပ်ပြီးတော့တွေးနေရဗျဘာလို့လဲဆိုတော့ခုနကပွဲလိုမျိုး easy ဆိုင်ရတာမဟုတ်ပဲနဲ့တကယ်တမ်းကိုရင်စဆိုင်လိုက်တဲ့အချိန်မှာအားလုံးက final slash 2 match 3 match နေဖမ်းဖို့နေနေတာသူနေတယ်လောပြီးတော့ final slash တွေရိုက်နေတာမျိုးတွေတော့တွေ့ရတယ်အဲ့တော့ high loss ကင်နာတဲ့ပွဲမှာခုနပွဲမှာတော့အရင်မစခဲ့ဘူးဒါပေမဲ့ဒီပွဲမှာတော့အရင်ပတ်တယ်စပြီးတစ်ဖက်အသင်းကိုပြရာခတ်သွားအောင်တော့မြန်မာအသင်းနေနဲ့လှုပ်ထားနေဗျဟုတ်ပါတယ်ကဲအားလုံးအနေနဲ့လည်း Queens Win တွေတော့စပြီးတော့ပေးထားရပေါ့နော်လောတော့ထပ်ပြီးတော့ထွက်လာတော့ဒါတက်လော့ပဲဖြစ်ပါတယ်တက်လော့ဘက်တဲ့ကိုပြန်ပြီးတော့မြန်မာအသင်းနေတယ်ပဲထပ်ပြီးတော့ကိုထိုးထားပြီးတော့ပဲ Kimi ရဲ့ damage နဲ့တူတူလောတော့မကြခင်အတွင်းမှာမြန်မာရဲ့လက်ထဲကိုရောက်တော့မှာပဲဖြစ်ပါတယ်အဲ့တော့ Team Pia နဲ့လည်းဒီလော့ကိုထပ်ပြီးတော့စကစ်ထားပြီးတော့ပဲဆက်ပြီးတော့တက်မယ် high ground defense အကောင်းဆုံးထပ်ပြီးတော့လုပ်မယ်ဆိုရဲအခြေအနေပေါ့နော်အားလုံးအနေနဲ့လည်းဗတဲ့ဖွေးဖို့အတွက်သူတွေနဲ့ပြန်ပြီးတော့အရေးကြီးလာပြီဆိုတဲ့အချိန်တစ်ခုရောက်တော့မယ်ဆိုတဲ့အချိန်တစ်ခုမှာတားမျိုးရဲ့လောက်ကွက်တွေကလည်းအရေးကြီးနေပါတယ် BNN အသင်းနေဒီပုံစံတိုင်းဆိုတော့မြန်မာအသင်းနေpowerful ဖြစ်လာဆိုတဲ့အချိန်တစ်ခုမှာ BNN အသင်းလည်းရေဆိုင်ဖို့အတွက်နည်းနည်းတော့ခက်ခဲသွားလိမ့်မယ်ထပ်ပြီးတော့ပဲသွားပြီးတော့တယောက်တည်းမင်းနေခဲ့တဲ့မြမွန်ပြန်ပြီးတော့ forward လောက်သွားခဲ့ပြီဆိုပေမဲ့လည်းသူတို့လိုချင်တဲ့ attention လေးတော့ပြန်ပြီးတော့မြန်မာအသင်းနေတောင်းထားပါသေးတယ် Okay လက်ပူမှာဟဲ့လက်ပူမှာ okay သူ့မှာ ultimate တွေဘာတွေကတော့သုံးထားခဲ့ရဖြစ်တော့ ultimate တော့ရှိမှာတော့မဟုတ်ဘူး Kimi ကသူတစ်ဖက်ကအာမများတဲ့ကောင်တွေကိုဖြစ်ချင်လို့ဒီမော်နာ swap ကြီးထည့်ထားတယ်ဗျ Oh my god ဒါကတော့ကျိုးနေတဲ့ next level play ပဲအဲ့မှာ Granger တော့တောက်လျှောက်ပြပြီး trash it boss one man ပြန်ပြီးတော့ထိပြီးတာဆိုတော့တန်းပြီးတော့ကြာပြီ Cree လုံးဝမရှိတော့ဆိုရင်တော့နောက်ကလည်းတားမှုတော်တော်လေးတော့နာပြဲနေတယ်ဒူးမအပြည့်ထိထွက်လာတာတော်တော်လေးတော့လွဲသွားပြီဆိုရင်နောက်မှာအပြည့်ထွက်လာတော့လေးရှိတ်ကခေါင်းတော့ဖြတ်ခောက်ထားပြီအနောက်မှာလည်းစတက်ရောက်တဲ့ကျူနေခဲ့ပြီဆိုရင်နောက်မှာကျူနေတဲ့စကိုပါဖြတ်သိမ်းလိုက်တယ်ပဲဒါမှမဟုတ် Chris Throw ဒဲအဘောရောစင်းဖြစ်နေတာမို့တောက်လျှောက်တော့ပဲလိုက်ပိုင်းနိုင်ခေါင်းတော့ခောက်ထားတယ်ဆိုရင်နောက်မှာ media wave တွေနဲ့တူပဲနောက်က damage တွေလာနှက်ကောပြန်ပြီးတော့တက်လာအောင်မယ်ဆိုရင်တော့ဘာစီယာထပ်ပြီးတော့ထိပြီးတာတားမှုတော့ကတော့ငြိမ်နေခဲ့ပြီဆိုရင်နောက်မှာတားမှုကထပ်ပြီးတော့ပြက်ခွဲဖို့စူးစမ်းနေတယ်တားမှုကထက်ရတယ် Curry စပီဒီလိုက်ဝီပြန်ပြီးပြစ်ပေးတာဆိုမှ magic damage ကိုအများကြီးခံတာ trash ball ထပ်ပြီးမိလာခဲ့ပြီဆိုတော့ Curry အကုန်လုံးတော့ပြန်ပြီးပြက်ခွဲနေတယ်ဆိုပေမဲ့လည်း Chris တို့ဟယောကြီးအကုန်သေးသွားတာကျို Kimi တယောက်ကလွယ်အကုန်လုံးတော့ကြာသွားခဲ့တာဗျဒါပေမဲ့လည်းထိုက်တက်ပဲမြန်မာအသင်းတွေနဲ့ semi final ကိုတက်ရောက်သွားနိုင်ခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ် Team Pia နဲ့ဘက်ကဂိုးလေးအနေနဲ့လည်းအကောင်းဆုံးစော့ကစားခဲ့တာကိုလည်း game number 3ရော game number 4ရောတော်လေးမှမြင်လိုက်ရတယ်အဓိကအဖြစ်တော့သူ့အနေနဲ့နောက်ဆုံး high ground ဘက်တွေမှာတကယ်ကိုပဲ3 versus 1ဆိုတဲ့အနေထားမှာတော့မှအကောင်းဆုံးတွေသူ့အနေနဲ့ပြန်ပြီးတော့တစ်ဖက်ကအသင်းတွေ show ကလောက်ထားနိုင်တယ်ဆိုပေမဲ့ဒီနေရာမှာ Kimi ဖြစ်နေတာတော်လေးမှကန်ကောင်းသွားပြီ Kimi မဟုတ်ပဲအမားတကောင်ဆိုတော့တမ်းပြီးတော့ပျောက်သွားနိုင်တယ်ဆိုတဲ့အခြေအနေ Oh my god တကယ်ပဲမြန်မာအသင်းအနေနဲ့တော်လေးကိုမှ BNN အသင်းကိုခန်းတော့ဆော့ခဲ့ရတယ် BNN ဘက်ကလည်းနိုင်ဝဲတကယ်လိုချင်နေရဆိုတဲ့အချက်လေးတော့ခန်းစားမိရဆိုမှလည်းထိုက်တန်စွာနဲ့ပဲတကယ်ကိုပဲ quarter final မှာနိုင်ရောက်သွားခဲ့ပြီးတော့ semi final အထိပါတက်လန်းသွားခဲ့တဲ့ team မြန်မာအနေနဲ့တော့ထပ်ပြီးတော့တွေ့ရမယ့်အိုးမဲ့အသင်းကလည်းမလေးရှားအသင်းတော့ဖြစ်နေရဆိုတော့ထပ်ပြီးတော့ကြည့်ရပါဦးမယ် Okay ကဲအဲ့တော့ကျိုးမလေးရှားနဲ့ဆော့မှာဖြစ်နေတော့အနေနဲ့တော့ break time လေးတော့ယူမယ်ပြီးရင်တော့ကျိုးဒီ semi final ဆော့မယ်
အထီးကအဲ့လိုမျိုးပြပွဲရှိမှတပွဲဆော့လိုက်ရတဲ့အတင်းဟာဒီ momentum တွေပို့ပြီးတော့ကောင်းလာတယ်အဲ့ momentum ကိုထိန်းပြီးတော့အကောင်းဆုံးအခြေအနေတစ်ခုကိုတော့ပိုင်ဆိုင်သွားကြတယ်မနေ့ကမလေးရှားလည်းအတိုင်းပဲဗျသူတို့ရဲ့ဒီ line up ကအဲ့လောက်ကြီးကောင်းနေရမျိုးမဟုတ်ဘူးဆိုပေမဲ့လည်းသူတို့ကြော်ဖို့ဆိုတာမြန်မာတင်းကနည်းနည်းခတ်သွားအထီးက momentum ဗျ game အရှိမဆော့ခဲ့ရတဲ့ Thailand ကိုသူတို့တွေလုံးဝအပြတ်သက်ချိုးနှိပ်သွားတယ်အဲ့ဒါအောင်မှသူတို့တွေနဲ့ 3C နဲ့နိုင်ပြီးတော့တက်လာတယ် 3C မှာတက်လာတဲ့အချိန်မှာသူတို့အနေနဲ့လက်သွေးပြီးသားအခြေအနေဖြစ်နေတယ်အဲ့ဒါအောင်မှမြန်မာတင်းနဲ့ဆော့သွားတဲ့အချိန်မှာချောချောမွတ်မွတ်လေးတော့ပြင်ဖြစ်သွားတယ်ဆိုတာမျိုးတော့တွေ့ရတယ်ဗျ ဟုတ်ပါတယ်ဒီလိုပဲကောင်းမွန်လာတဲ့ draft တွေ goal level ရဲ့ the next level draft the next level out play တွေလည်း player တွေနဲ့အများကြီးပြခဲ့ရဆိုတော့ဒီလိုပဲကြည့်လို့ကောင်းတဲ့ပွဲစဉ်တော့ဖြစ်ခဲ့တယ်အဲ့တော့ထပ်ပြီးတော့တွေ့ရမယ်ဒီ quarter final မှာကောထပ်ပြီးတော့အဆင်ပြေမလား quarter final မှာတော့အဆင်ပြေသွားပြီ semi final မှာတော့တကယ်အဆင်ပြေပါအောင်လားဆိုတာလည်းအရေးတော့ကြီးရဆိုတော့မကြခင်တွင်းမှာပြန်ပြီးတော့စတင်လာတော့မယ် Malaysia Vs Myanmar Best of 5 series နဲ့အတူတူပဲပြန်လာခဲ့ပါမယ်
က
င်္ဂလာပါပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျိုးလိုက်ပါတယ်ဟုတ်ပါတယ်အခုပြတော့မယ်ခါရီရဲ့ပွဲစီကတော့တင်းမြင့်မှာရှင်ပြိုင်နေတဲ့မြန်မာကိုစာပြုမိန်းကလေးအသင်းပြန်ပြီးတော့ semi final ကိုတက်သွားပြီဆိုတဲ့အချိန်တစ်ခုမှာတော့ quarter final မှာတော့ 3-1 ဆိုတဲ့ result နဲ့အတူပဲဒါတင်း BNN ကသူတို့နဲ့အကောင်းဆုံးရိုက်ချနိုင်ခဲ့ပြီးတော့ဒီအချိန်မှာလည်းပြန်ပြီးတော့တွေ့ရမယ့်အသင်းကသူတို့ဒါ group stage မှာ 1-1 result ရခဲ့တဲ့ team Malaysia နဲ့တစ်ခေါက်ပြန်ပြီးတော့တွေ့ရမယ့်ပွဲပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီကတော့ကျွန်တော်ဒီ Malaysia ကိုအမားဆောင်နိုင်ခဲ့တဲ့မြန်မာအသင်းအနေနဲ့တော့ comeback နိုင်ခဲ့ပြီးတော့ 1-1 ဆိုတဲ့ result ကိုတော့ထွက်အောင်ဆော့သွားနိုင်တယ်ကဲအဲ့တော့မြန်မာနဲ့မလေးရှားเนาะ MNM ရဲ့အဆုံးဖြတ်ပဲเนาะနိုင်သွားတဲ့ငွေအနည်းဆုံးရမှာဖြစ်ပြီးတော့ရွှေထိမျောလင်းလို့ရမယ်ဆိုတဲ့အခွင့်အရေးအဲ့တော့ပြောမယ်ဆိုရင်တော့ဒါမနေ့ကမြန်မာအခြေအနေလိုပဲဗျเนาะမြန်မာမလေးရှားရေစက်ကိုပါတာအမျိုးသားအသင်းရောမျိုးသမီးအသင်းရောဒါကမှ6တာဗျအောက်စင်းအောက်ကအသင်းနှစ်သင်းကမ6ဘူးသူတို့ကနေသူတို့နှစ်ဖက်စလုံးမ6ဗျတယောက်ကလည်းဖိလစ်ပင်တယောက်ကလည်းအင်ဒိုအဲ့လိုအခြေအနေတွေ့နေရတာမြန်မာမလေးရှားနဲ့တွေ့ရတာအချောင်းနဲ့ပြောလို့ရတယ်ကဲအဲ့တော့ဆက်သွားကြည့်အောင်ကတော့ကချာโอเคကတော့ကချာရရှိထားခဲ့ပြီဆိုရင်နောက်မှာပြောမယ်ဆိုရီကူကလည်းသူ့ရဲ့ confident ပစ်ပဲဒီအကောက်မှထုတ်လာတယ်ဗျဟုတ်ပါတယ်ဂရကချာလေးကို test page ယူထားရလဲမစိုးရဲပြောရလိမ့်မယ်ဗျဂရကချာရပြီဆိုတာနဲ့ဒါပြန်ပြီးတော့ battery ကမ်ပန်းနေတာလဲတော်တော်လေးမှတွေးခဲ့ရတယ်ပေါ့နော်ဂရကချာရတော့မစိုးဆိုရဲနောက်မှာအဖူးရဲ့ Kimio ကတွဲပြီးတော့ယူထားပြီးတော့ဒါရီကူရဲ့တောက်ချ performance ဒီ retrieve battery ပြခဲ့တဲ့အကိုက်ကိုပဲထပ်ပြီးယူထားတယ်တစ်ဖက်ကမလေးရှားသေးကတော့ဒါကျူရှင်းနေတော့သူယူထားရဗျဒါ higher buzzer လဲ first page ရယူထားပြီးတော့ grow ကိုပါတွဲယူထားရဆိုရဲနောက်မှာbenefits မှာတော့တင်းကြီးမှာထပ်ပြီးတော့တစ်ကောင်ထပ်ဘန်းရအောင်မယ်ဆိုရင်ချင်းမှာလပူကိုပဲဒါပြန်ပြီးတော့ပဲဘန်းထားသေးတယ်လပူကတော့မစိုးဘူးလားသူတို့ဘန်းထားခဲ့တာเนาะတကယ်ကောင်းတယ်အဓိကလည်း backline control မှာနည်းနည်းလေးအာရုံနောက်သွားနိုင်တဲ့ဟင်းနေဗျเนาะအဲ့တော့လပူပြေယူဆောင်ဘန်းစေခြင်းတယ်ဗျเนาะအဲ့တော့မလေးရှားယူဆောင်တွေကတအားဆိုးတယ်မနေ့ကလည်းစိုးပြပြီးသွားပြီအဲ့တော့ဒီနေ့မှလည်းမလေးရှားတွေကိုယူဆောင်ထပ်ပြီးတော့မပေးချင်တော့ဘူးဗျเนาะအဲ့တော့နောင်တော်ကြီးတွေကလည်းယူဆောင်နဲ့ခံလိုက်ရပြီဆိုတော့เนาะညီမငယ်လေးအနေနဲ့လည်းယူဆောင်နဲ့မခံနိုင်အောင်ကျွန်တော်ဒီ coach level တခုခုလုပ်ပြမှတော့ရမယ်အဲ့တော့ Queenie ဘာမှဘန်သွားမလဲ coach level ဆိုပေါင်းပြောလိုက်တာပေါ့ coach level ပါ coach level ဆိုအကောင်းပြောရပါပေါ့ okay ပါခါတို့ရဲ့ဒီအပြင်မှာတော့လေခါတို့ရဲ့ manager ကတော့ကင်ဆာလေးရနေကြတယ်ခါတို့ရတဲ့ကင်ဆာကြောင့်မတူဘူးပေါ့နော်အပြေလူနဲ့မတူယူဆောင်ကင်ဆာရနေရဗျအဲ့တော့ဒီယူဆောင်ကင်ဆာကိုမလေးရှားရဲ့တွေ့ရပို့ပြီးတော့ဆိုတယ်နှစ်ယောက်စလုံးကတော့ဒါနှစ်ဖက်စလုံးမှာတော့ benefits မှာနေရာယူထားမျိုးမရှိသေးဘူးဆိုတော့ပြန်ပြီးတော့ပဲကြည့်ရမယ်ဒါမြန်မာအသင်းအနေနဲ့လည်းယောက်ျားလေးအသင်းမင်းကတွေးခဲ့တဲ့ပွဲစဉ်မှာယူဆောင်တောက်ချတောင်းကျမ်းပြသွားပြီးတော့မြန်မာနိုင်ငံလုံးကိုကင်ဆာတွေပေးသွားဆိုတော့မိန်းကလေးအသင်းမှာကောထပ်ပြီးတော့တွေ့ရအောင်မလားဆိုတာကြည့်ရမယ်ဒါ benefits မှာတော့နောက်ဆုံး benefits လေးမှာညမုံအနေနဲ့တော့တောက်လျှောက်တော့စဉ်းစားနေရပေါ့နော်ဂျေးတစ်ဖြစ်လဲ benefit မှာဘာဘန်းရင်ကောင်းမလဲhero တွေအနေထားမှာတော့ assassin ဘန်းမယ်ဆိုလဲရသေးရဲ့ lancy တို့ဒီလိုမျိုးတစ်ဖက်က higher ရနေတဲ့အချိန်မှာသူ့အနေနဲ့ပြန်ပြီးတော့ကျန်လို့ယူဆောင်မှန်တယ်အကောလည်းပဲရင်ဘက်ချင်းထထူကြနေတယ်ဟေး bro ပြန်လာရင်မို့ဝဲကျွေးမယ်ဗျာเนาะအဲ့လိုဆိုရင်တော့ကဲအဲ့တော့တကယ်ဟိုမှเนาะကျွန်တော်ထင်ထားတဲ့အတိုင်းပဲမလှုပ်သွားဘူးဗျာเนาะ goal level ဒါဟိုကျွန်တော်ထင်ထားတဲ့အပြင်ကိုမလှုပ်သွားဘူးဗျာအဓိကဒီ user ကဘန်အောင်ဘန်နေတဲ့နေတာ backline control အာရုံနောက်တယ်အဲ့ဒီမှာ user ဘန်အောင်ဘန်နေတဲ့ဆိုတဲ့အနေထားတစ်ခုမှာ goal level နဲ့ user ကိုလုံးဝဘန်မလိုက်တာတကယ်ကောင်းတဲ့ရွေးချယ်မှုဗျာเนาะအဲ့တော့Afrina တကောင်ပြန်ပြီးတော့ဘန်အောင်မယ်ဆိုရင်တော့ Afrina နဲ့တော့ဘယ်လို hero တွေဘန်လာမလဲ H-ball ဆိုတော့မဆိုးဗျ H-ball ဆိုပေမဲ့လည်းကျွန်တော်ဒီပြောမှဆိုရင်တော့ theory ကို Shan theory ကိုကတော့အဲ့လိုမျိုး fighter matchman တွေ fighter တွေတိတ်ထုတ်တတ်တဲ့ goal line မျိုးတော့မဟုတ်ဘူးပြီးတော့ goal level ကလည်းသူ့ရဲ့ goal line ကို fighter တွေအရင်ပေးတတ်တာမျိုးတော့မရှိဘူးဗျအဲ့တော့ဒီချိန်မှာ Alice ပြန်ပြီးတော့ထုတ်လာရင်းနဲ့ပဲ okayထပ်ပြီးတော့ကြည့်ရပါဦးမယ်ဟုတ်ပြီ Alice ရဲ့တူး rain နေသူ့ရဲ့ဒီလိုမျိုးဗဒဲကိုပြန်ပြီးတော့ stand ပေးမှာထပ်ပြီးတော့ကြည့်အောင်မယ်သူ collar ရေးတကာကိုထပ်ပြီးတော့ဖျောက်ဖို့လိုရတယ်ဗျဒီချိန်မှာခါရမနေ့ကကလမအနေနဲ့ကတော့ဒီ user ကိုပေးပြီးပြန်ဖြည့်ရှင်းမယ်ဆိုပြီးလုပ်ပြခဲ့ပေမဲ့လည်းသူတို့နဲ့အဆင်မပြေသွားခဲ့ဘူးဆိုတဲ့အချိန်တစ်ခုမှာတော့ goal level အနေနဲ့တော့ဒါပေးပြီးတော့မကင်ဘူးတောက်လျှောက်ပဲဘန်းမယ်ဆိုရဲဆုံးမဲ့ချက်ပြတ်သားတော့ချထားတယ်အဲ့တော့ hero တွေရောပြနေအောင်နည်းလေးရောအားတော့မတာလေးဖြစ်နေမင်းကလေးပွဲစင်မှာတကယ်ပဲယူအောင်မလားဆိုတော့ကြည့်ရမယ်စီလောင်းနဲ့အတူတူဖြစ်တော့ဖြစ်လာပြောပြီးတော့ cloud လေးကတော့ confirm ဖြစ်သွားခဲ့ပြီဆိုရင်ဒီမှာစီလောင်းကတကယ်ဟုတ်ပါမလားအားလို့တွေပါလေရနေသေးတဲ့အချိန်တစ်ခုပဲသူတို့နဲ့စဉ်းစားဖို့လိုရတော့ game number 1 okay မှန်တယ်အားလို့လေးပဲနောက်ဆုံး pick လေးမှာယူသွားခဲ့ပြီးတော့ပဲနောက်ဆုံး career ရဲ့ benefits မှာပြီးသွားပြီဆိုတဲ့အချိန်တစ်ခုမှာနောက်ဆုံး pick လေးကတော့တကယ်ပဲ Moscow ဖြစ်သွားလိမ့်မလားRuby ဆိုလည်းမစိုးဗျဒီ Kiko အနေနဲ့ကတော့ခါတို့ဒီ qualifier ပွဲစဉ်တွေမှာလည်းသူ့ရဲ့ Ruby နဲ့တောက်လျှောက်တော့လုပ်ပြခဲ့တဲ့ပွဲစဉ်တွေလည်းရှိတာဖြစ်တဲ့အတွက် draft နဲ့ကြီးမယ်ဆိုရင်လည်း Ruby ကဒါချင်းထရမယ့် hero ကတော့တစ်ဖက်ကပြောရမလို့ကလောက်တော့ဖြစ်နေရပေါ့နော်အားလေးကမှနည်းလေးတော့အဆင်မပြေတော့ဖြစ်လိမ့်မယ်ဗျโอเคဒီချိန်မှာ Afrina
နော်သူတွေနဲ့ Harvester လေးပဲပြန်ပြီးပစ်ထားပြီးတော့ဒီချိန်မှာ Trico Ruby ပြန်ပြီးထုတ်တာ Cloud နဲ့ Ruby နဲ့ကြတော့ထဲရတဲ့ဘက်မှာမခတ်တော့ဗျာ Ruby ထဲရတဲ့ဘက်မှာအဲ့တော့ဒီချိန်မှာပြန်ပြီးတော့ကြည့်ရမှာ Cloud Ruby နဲ့ပြန်ပြီးတော့ထိမယ်Cloud ရဲ့ Blessing Jewel တွေကိုခွဲဖို့ကဖြတ်ဖို့ကကြတော့ဒီ Grow ကချာတွေရှိမယ် Grow ချာတွေဘာတွေကဒီ player မှာတွေဘာပြန်ပြီးတော့ထည့်ပြီးသွားပြီဆိုတော့ね Cloud ပြတဲ့ဘိုင်းမှာနည်းနည်းတိုင်းပတ်နိုင်တယ်သူက Curry နဲ့မတူဘူးဗျာသူဒီကောင်ကြတော့ဒီ physical attack speed ကို Curry ထက်မြန်လေးအများကြီးပေးနိုင်တယ်ဆိုပေမဲ့လည်းCurry ကကြတော့အဲ့လိုမျိုး true damage ပါတယ် Cloud ကကြတော့ attack speed only ပဲဗျ true damage မပါတာဖြစ်တဲ့တော့အဲ့လောက်ကြီးတော့စိုးစိုးရွားရွားမဟုတ်ဘူးခဲတော့ပွဲစဉ်လေးကတော့စတင်လာပါပြီမပေါ်ဆိုမျောလင်းနေပဲ game number 1 Myanmar versus Malaysia တို့ရဲ့ပွဲစဉ်ကြီးကတော့စတင်လို့လာခဲ့ပါပြီကျွန်တော်တို့မြန်မာမျိုးသမီးအသင်းတွေနဲ့ငွေတစိမ့်စုအနေဆုံးရရှိအောင်ဆွမ်းဆောင်သွားနိုင်မလားဆိုတော့ဒီပွဲစဉ်ကအဖြေပဲဖြစ်ပါတယ်ဟုတ်ပါတယ်တကယ်တော့ငွေနဲ့လေးရနေရဆိုအခြေတစ်ခုမှာတော့ညီမမျိုးသမီးသေးတယ်တော့ဆက်ပြီးတော့ချီတက်နေပြီဗျချက်တော့ပြောကြည့်ရမယ် draft ပိုင်းဆိုင်ရမယ်တကယ်တော့မနှိမ့်လာတဲ့ draft တွေကို goal level နေနဲ့ပြနေနေပဲချက်ပြီးတော့ပဲကြည့်အောင်မယ် capital separate တက်ချက်တော့ဖြန်းပေးထားတဲ့သွေးရတော်လေးမှာရော်သွားဆိုအနေဒါပြန်ပြီးတော့ letter flare မှာထားပေးတော့မယ်ဆိုတဲ့အခြေအနေတစ်ခုမှာဒါတော့သူနှစ်ပြက်ကိုတည်းပြန်ပြီးမေးနေရဆိုတဲ့အခြေအနေ expert လေးပါလဲ share ထရမျိုးတိတ်တော့အရင်တော့နှစ်ကောင်တော့မကွာနေဘူး Alice နဲ့အားတော့ဖြစ်နေဖြစ်တဲ့အတွက်တစ်ချက်တော့ပြန်ပြီးတော့ကြည့်အောင်မယ်ဗျ critical ချလဲပြောမယ်ဆို share လေးရတဲ့မှာပါတာဖြစ်တဲ့အတွက်တိတ်တော့စစ်ဖို့ကြည့်ကြတော့မကောင်းပါဘူးကဲတော့မေးအခြေအနေမှာသွားပြီးတော့ကြည့်ပေးရတယ်ဗျမေးနေတဲ့ grow ချာเนาะအဓိကတစ်ဖက်က critical ရော့ရလဲရော့လို့ရော့ညားပေါ့လေအဲ့လိုသွားပြီးတော့ကြည့်ရမျိုးတော့ရှိရဲအဲ့တော့ mon အနေနဲ့တော့ဒီချိန်မှာ little ရရှိသွားခဲ့ပါပြီအဲ့တော့ little ရပြီးသွားပြီဆိုတော့သူတွေနဲ့အောက်ပြဆင်းမယ် okay အော်လမလည်းချက်မှပြီးတော့ထိန်းထားဖို့တော့ရှိရဲ Harvester အနေနဲ့တော့လာကြည့်ပါရတယ်ဆိုပေမဲ့လည်းသူ့မှာ critical อ่ะเนาะမရှိတော့မရှိဘူးနောက်မှပြန်ပြီးတော့ပဲလဲပေးထားတဲ့ကြားထဲမှာ damage တွေနဲ့တော့ခံထားရတယ်အဓိကဒီချိန်မှာ magic damage တွေတိတ်မခံနိုင်တဲ့ grok အခြေအနေတော့ပြန်ပြီးတော့ကြည့်ရဗျ cree wave တွေတော့ခဏတာပြန်ပြီးတော့ hold တိုင်းပဲသူတွေနဲ့okay cree wave တွေတော့အရှင်းအောင်တော့စားထားပါသေးရဲ့ Cloud နဲ့ Ruby ရှေ့ထဲတဲ့ဘိုင်းမှာလဲ Cloud နဲ့လည်းအစီအပြင်ငယ်လို့ပဲပြောလိမ့်မယ် backup မရှိဆိုအနေထားတစ်ခုတော့မှပြန်ပြီးတော့မှ Ruby နဲ့ရှင်ထရတဲ့နေရာမှာ key ကိုလဲ Cloud ကိုတော့အရင်ကတော့နေနေမျိုးမရှိဘူးဆိုအခြေအနေတစ်ခု letter flare ပေးထားမျိုးရှိရဲဒါပေမဲ့လည်း create ပြဿနာလေးကိုတော့ပြန်ပြီးတော့ team Malaysia အနေနဲ့ကတော့ရင်ဆိုင်ထားရပြီဒါပေမဲ့လည်းဒီနှစ်သင်းက draft ကတော့အရင်တော့စုပြီးတော့ဆိုင်နေရမျိုးတော့မဟုတ်ဘူးဒီ title fight တွေဒီမျိုးတကယ်ဗဒယ်ဆိုင်အခြေအနေမှာတော့တကယ်ဟိုမှာကောင်းတဲ့ဗဒယ်ထပ်ပြီးတော့ကြည့်အောင်မယ်ကိုရဲ့ retreat ကိုလည်းတစ်ခေါက်ပြန်ပြီးတော့ဒီ Malaysia နဲ့ပွဲစစ်မှာဘယ်လိုဖြစ်အောင်လဲဆိုတာလည်းတစ်ချက်ပြန်ပြီးတော့ကြည့်အောင်မယ်အခြေအနေပါပဲ okay level 4ရရှိလာတဲ့အချိန်မှာတတယ်ကတော့ right side လေးပဲပြန်လာပြီးတော့ပေါ်လာခဲ့တာဖြစ်တဲ့အတွက်တကယ်ပါအေးစစ်စစ်လေးပဲအဲ့တော့ Ruby နေနဲ့တော့ level 4တွေပါတယ်ရသွားဖို့တော့လိုအပ်သေးတယ် Cloud နေနဲ့တော့ဒါစားလို့မရအောင်ပဲအရှိမ Ruby ပြေးကြည့်ပေးတာမျိုးတော့တွေ့ရတယ်ဗျာအဲ့တော့ level 4 set မျိုးရရှိသွားခဲ့တဲ့ Ruby တက်တဲ့ဘက်လာ join များတော့ကြည့်ရမယ်အဲ့တော့တက်တဲ့ဘက် join ဖို့တော့ဆင်းသွားပြီဆိုရင်တော့ Traction Pass ပြန်ပြီးပေးတာတော့ go Riku ရရှိအောင်လည်းတက်တယ်တော့ယူသွားခဲ့ပြီဗျာအဓိကတော့ Harvester နဲ့ first starter တွေမှာ skip ရလေးရှိတာဖြစ်တဲ့အတွက်ဒီ starter မှာလည်း Harvester ရဲ့ထုံးစံတိုင်းပဲ skip ထားရပါသေးတယ်ဟုတ်ပါတယ် first starter တွေရသွားမြန်မာအသင်းအနေနဲ့ဆက်ပြီးတော့ချီတက်နေတော့မယ် grow တော့ချက်တော့လှမ်းတော့ကြည့်ပေးထားရဆိုတော့နောက်ကနေတော့အဖူးထည့်ပြီးတော့ပဲ chemical spray ဖြန်းထားပေးရပြီး share level ဘိုင်းနေမှာအခုချိန်တော့ဆိုတော့ level 5တော့ရောက်ရှိသွားပြီဆိုတော့လည်းမစိုးလောက်ဗျ cloud ဆိုဂျူရဲ့ credit ခွဲချက်ဆိုရင်တော့မှာ kick ကိုတော်လေးမှာအန်ဒီတော့များနေတဲ့အတွက် back ကတော့ရှိတယ်ဆိုတော့မှာ cloud ထပ်ပြီးတော့ mark ခေါ်နေနေပဲ first blood ruby kick ကိုတစ်ဖြစ်လဲတိမ့်ပိုက်ထားနေနေပဲ first blood လေးကိုတော့ goal လိုက်တာတကောင်ရလိုက်တာဖြစ်တဲ့အတွက်တော်လေးမှာတန်သွားခဲ့ပြီအဲ့တော့ပြန်ပြီးတော့လေ HP လေးမှာဆိုတော့သူနေပြကိုရပြမင်းနေဆိုအနေထားတစ်ခုမှာတော်လေးမှာအားလုံးနဲ့သွေးရှော့ခံနေရပါတယ်အကြီးကတော့ဒီ cloud နဲ့ barrier image ကိုတုံးတဲ့အပိုင်းမှာတစ်ဖက်ကိုအနောက်ကိုပြန်ပြီးတော့သုံးမိတယ်လို့ဖြစ်သွားတာအဲ့တော့အနောက်ကြီးကိုရောက်သွားတဲ့အချိန်မှာသူတို့နဲ့ spare မှာမားသွားရင်ပဲ cloud ပြေးစီရမြင်မရှိတော့အခြေအနေဖြစ်သွားတယ်အဲ့တော့အခါတည်းပဲ hero key မှာရရှိသွားခဲ့တာ goal လေးအတော်လေးကိုတန်သွားတာဗျာအမှန်တိုင်းဆိုလွတ်နိုင်တယ်သူရဲ့ barrier image နဲ့ဒါပေမဲ့သူနဲ့ skill 2ထပ်နှိမ့်လိုက်တဲ့အချိန်မှာအနောက်ကိုရောက်သွားခဲ့ရဆိုအစမပြေသွားအဲ့တော့ traction pass မှာထပ်ပြီးတော့သုံးမိလိုက်ဆိုရင်တော့ရရှိသွားအောင်မလား grok ကိုရရှိဖို့ကတော့နည်းငယ်တော့ခတ်သွားပြီ retribution နဲ့ဘာရောပေးတာ grok ချာပြန်ပြီးတော့ AOG ပေးလိုက်တယ်ဆိုပေမဲ့လည်းဘာမှတော့ trade မဖြစ်သွားဘူးဗျသူနေနဲ့ကျူရှင်းလေးကိုတော့လှမ်းပြီးတော့ထောက်ချင်တာမျိုးရှိမှလည်းနည်းလေးတော့လိုသွားခဲ့ဆိုရဲပုံစံမျိုးပဲ grok ပြန်ပြီးတော့ flying ကောက်မှာတိန်တော့စီးလာခဲ့တယ်သူနေနဲ့သွေးတော့တော်တော်လေး short ခံရတယ်ဆိုရဲအချိန်တစ်ခုတော့သွားပြီးတော့ကြာရဆိုတော့ထပ်ပြီးတော့လဲ damage တွေကိုခံပေးနိုင်ဖို့ရအတွက်သူနေနဲ့လောက်အောင်မယ်အဲ့တော့ key ကိုအနေနဲ့မလင်းမှာတော့ဆင်းလာပြီဗဒယ်လေးလာပြီးတော့ join မယ်ဆိုရဲအချိန်တစ်ခု letter flare ပြန်ပြီးတော့ပေးထားခြင်းမှာအကိုက်ပြန်ပြီးတော့မတော့ခံနေရနေပဲကိုပြန်ပြီးတော့သူရဲ့ heavy space ဝေးရလဲအစစ်သေးရှိတာဖြစ်တဲ့အတွက်ပြန်ပြီးတော့လဲဗဒယ်လေးထပ်ပြီးတော့ကြည့်အောင်မယ်
ကဲအဲ့တော့အောက်လိမ့်မှာတော့အေးစစ်စစ်ပဲပြန်ထိန်းနေတယ် Alice ကလည်း flying cloud ဖြစ်တဲ့တော့သွေးဖြည့်ပါညာတော့အမြန်ဆက်လေးပြန်လာလို့ရတယ်အော် Christmas Bay ကိုနေမှာတက်ပြီးတော့ပေးပြီးသားပဲဒါပေမဲ့ဒီချိန်မှာ May ဘာမှတော့မဖြစ်သေးဘူးဗျာနော်အဲ့တော့ May အနေနဲ့အခုချိန်ကြီးတော့အသက်ရှင်နေအောင်ပဲချက်ပြီးတော့ Alice မှာအနောက်မှာရောက်ချလာခဲ့ပြီဆိုရင်တော့ final slash တွေဘိုင်းတော့ရှိပါ throw no rain one man လေးပဲပြန်ပြီးတော့ထိန်းထားပြီးရဆိုရင်တော့နောက်ကနေ Grocer Guardian မှာထပ်ပြီးတော့ဝင်တိုင်းမှာ ground တတိုးနဲ့ charge နဲ့ပဲပြန်ပြီးတော့ flicker final slash ထပ်ပြီးတော့ထည့်ပြီးတိုင်းဆိုတော့အကိုကိုပြန်ပြီးတော့ heavy space ဆိုမှလည်း barrier ဒါပေမဲ့တော်သေးတာပေါ့ heavy space ပြန်ပြီးတော့ back ခွင့်တော့ရနေတယ် Kimmy နောက်ကနေ chemical spray ပေးလိုက်တာမှာ ground ကိုတော်တော်လေးတော့သွေးတော့နဲဝါခဲ့ပြီတစ်ဖက်မှာလည်းပြန်ပြီးတော့ကြည့်ရမှာဆိုရင်တော့ကျွန်တော် Harvester တယောက်တည်းပဲဆက်ပြီးတော့ try လို့ကြိုးစားနေရဆိုပေမဲ့လည်း Alice တွေရောအကိုင်းတွေရောပြန်ပြီးတော့ရောက်ရှိလာခဲ့ပြီဆိုရင်အနေထားတစ်ခုမှာသူတွေနဲ့ question bro ပြန်ပြီးတော့ထည့်ထားပြီးတယ်ဗတဲ့တော့မပြီးသေးဘူးဗျတစ်ဖက်မှာတော့ Harvester တက်တယ်စားမလွယ်သေးဘူးဆိုရင်အနေထားတစ်ခုမှာအကိုင်းကလည်းသွေးနေနေဆိုတဲ့အခါမှာတော့အိမ်ပြန်ပြီးတော့သူတွေနဲ့ flying cloud စီးပြီးတော့ပဲပြန်လာမယ့်အနေထားမှာတော့ရှိတယ်ဗျဟုတ်တယ် heavy speed ဝေးလည်းမရှိဘူးဆိုတဲ့အတိုင်းတစ်ခုမှာတော့တက်တယ်ကိုတော့မြန်မာအသင်းအနေနဲ့အချိန်တစ်ခုဆွဲတန်ထားဖို့လိုတယ် Titanic charge ဖြတ်တိုက်ထားရဲဆိုတဲ့အချိန်တစ်ခုအလဲရတောက်လျှောက်ပဲပြန်ပြီးတော့မြန်မာအသင်းကိုပြန်မီးတယ်ဆိုမဲ့လေ Kimmy P ရဲ့ damage တော်လေးကိုမှကျွတ်ကျဲနေရဆိုတဲ့အချိန်တစ်ခုမှာတော့မလေးရှားအသင်းနဲ့ပြန်ပြီးတော့စုတ်ခွာနေတဲ့ပဲ trashing ball တက်ပြီးတော့လွဲနေဆိုတဲ့အချိန်တစ်ခုမှာတော့အရင်တော့မလေးရှားအသင်းလည်းဝင်တော့မတိုးရဲဘူး damage ပိုင်းမလောက်တဲ့ပြဿနာရတယ်စတင်ပြီးတော့ခံစားနေရဆိုတဲ့အချိန်တစ်ခုမှာတောက်လျှောက်ပဲ attention ပြန်ပြီးတော့ပေးနေခဲ့တဲ့ Kiko ကိုတော့သူတို့အနေနဲ့ပြန်ပြီးတော့ဘတ်ထားနေတယ်ပဲ first starter ကိုတော့ထပ်ပြီးတော့မြန်မာပြည်က second starter မှာတော့မလေးရှားအသင်းထပ်မံပြီးရရှိသွားနေတူတူ heavy speed ဝေးပေးထားဆို3 man ထပ်ပြီးဖမ်းထားပေးနေမှာ heavy speed ဝေးတော့ဖြတ်တိုက်ထားပြီးမှလည်းပြန်ပြီးဖြီထားပေးလို့ပဲဆိုရင်တော့သွေးလေးတော့နဲသွားပြီပဲနဲ့ Kiko ဘလုံးကပြေးလို့မရတော့ပဲနဲ့ပဲထပ်ပြီး hero kick ပေးဆက်နေမှာ Titanic charge ဖက်လိုက်တာဆိုရင်တော့ grow flicker နဲ့ပြန်ပြီးတော့ bat ထားခဲ့တယ်မိုးမလာပြီးတော့ join တဲ့ bat တစ်ခုမှာတော့သူ့အနေနဲ့လာခဲ့ဆိုပေမဲ့လည်းသူ့ရဲ့ team လေးတော့တေဆုံးသွားတာဖြစ်တဲ့အတွက်ပြန်ပြီးတော့လေ team မြင့်မှာforward လောက်သွားခဲ့ရပါပြီအဲ့တော့ heavy speed နေကြတဲ့မှာလည်းလုံးဝတော့အကိုင်းနေနေအကုန်လုံးပြန် save ဖို့စူးစမ်းခဲ့တယ်ဆိုပေမဲ့လည်း Harvester Cherokee တွေကြားတော့မှာတော့ Hero Key ပြန်ပြီးတော့ပေးထားရတယ်Shuriken တွေကြားထဲမှာလည်းထပ်ပြီးတော့ Hero Key တွေပေးထားတဲ့အနေထားတစ်ခုမှာရောက်သွားခဲ့တာဆိုတော့သူတို့တွေနဲ့နည်းနည်းလေးတော့ခြေနေပြန်ဆိုးသွားခဲ့တယ်ဗျာအဲ့တော့ကဲဒီချိန်မှာလည်းပြန်လဲပြီးတော့သူတို့တွေနဲ့ damage တွေပေးဖို့တော့စူးစမ်းခဲ့တယ်ဆိုမှမြန်မာအသေးအနေနဲ့ကတော့ဗဒယ်မှာတော့သူမသားကိုမသားပဲဗဒယ်တော့စာနေတော့မယ်နောက်ပိုင်းမှာဆိုရင်တော့ 2K လောက်ထိဟိုပါစတင်ပြီးတော့မလေးရှားအသင်းတာလာဖို့တော့စူးစမ်းနေပြီဗျအဲ့တော့ဒီအခြေအနေတစ်ခုသူတို့တွေ control လုပ်ဖို့တော့စူးစမ်းရမယ်အဲ့တော့ retribution ပေါက်ပြီးတော့တာဘောရောက်တော့ယူသွားခဲ့ပြီဆိုရင်နေတာတစ်ခုပါနောက်လည်း Alice ပြန်လဲပြီးတော့ရောက်လာဖို့တော့ရှိရ Trashing Powers ကိုတော့ပြန်ပြီးတော့ရှောင်ပေးတဲ့ကြားထဲမှာတော့မြန်မာအသင်းအနေနဲ့အနေငယ်တော့မွန်ကြုံနေခဲ့တာရှိတယ်ဆိုပေမဲ့လည်းသူတို့ဘာမှတော့ trade to ဆက်မဖြစ်သေးဘူးအဲ့တော့အခြေအနေတစ်ခုပြန်ထိန်းလိုက်ရတယ်ပဲအမအားလုံး by one အနေထားတစ်ခုမှာတော့ review ရောက်ယူသွားပါသေးတယ်off screen တစ်ခုမှာတော့ Kiko ကြာတော့အကြဆုံးတော့များနေပြီနှစ်ခါလောက်တော့မှ short သွားခဲ့ဆိုတဲ့အနေအထားတစ်ခုမှာတော့ Kiko အနေနဲ့လည်းပြန်ပြီးတော့ပြင်ဆင်မှုလေးတော့လုံးမရလိမ့်မယ်ဗျာသူ့အနေနဲ့ Kaina ကလည်း Marsman နေ Kaina များတဲ့ hero player တယောက်အနေနဲ့တော့အခုလိုမျိုး Ruby နဲ့တော့တိတ်ပြီးတော့လောနေတဲ့အချက်လေးတွေတွေ့ရတယ် May တော်လေးကိုပါအမေးခံနေရဆိုအနေအထား back အနေနဲ့ကြာလာခဲ့တဲ့ Mo ပြန်ပြီးတော့သူ့စေထားပေးလို့မဲ့ဆိုရဲအချိန်တစ်ခုမှာတော့ May နဲ့ Revider လက်တွေတော့ပေးလိုက်ရပါတယ်အဲ့တော့တကယ်လို့မှ laning control ကောင်းတဲ့မလေးရှားအသင်းနေတယ်မြန်မာဒီလိုမျိုး main ကလေးအသင်းနေတယ်လည်းထပ်ပြီးတော့လုတ်ပြနေလို့မဲ့ပေါ့နော် laning ဘိုင်းမှာလည်းတော်တော်လေးမှာတာနေ AOG ပေးထားဆိုတော့ပလဲကြီးပဲဘူးမှတော့ရှိမနေဘူးဆိုတော့အနေထားတစ်ခုမှာတော့ AOG ရော Revider လိုက်ကောမရှိတော့တဲ့ May ဒီနေ့ကတော့ဒီ movement လေးကတော့လည်းလှုပ်သွားခဲ့ဆိုအခြေတစ်ခုဒါမဲ့လည်းဘာလို့ထင်နေတာ technical error လို့ပဲထင်တယ်ပေါ့နော်အဲ့တော့ match လေးတော့ခဏတော့ pause ချပါတယ်technical error ကြောင့်ပဲကျွန်တော်နေခဏ pause ထားခဲ့တာဆိုတော့မြန်မာသေးတွေနဲ့ဒီမှာလိုအပ်ချက်တွေအများကြီးတော့ရှိသွားပြီဗျာနော်အဲ့တော့ဂျိုနေတဲ့အပိုင်းတွေရောဂျိုအပေါ်မှာဘိုင်ဝမ်ပေးလိုက်ရတဲ့တီဗီကိုရဲ့လောက်ကွက်တွေကြားထဲမှာဆိုရင်တော့မြန်မာသေးအနေအခြေအနေတော့ပြန်ပြီးတော့ရောက်လာပြီနောက်ဘောကလည်း90နဲ့ 70k ဆိုတော့ဂျားမှာအနေငယ်တော့သွား gap နေတယ်ဗျာနော်အဲ့တော့ဂျားက gap နေတဲ့နေတာတကူသူတို့နဲ့ပြန်ပြီးတော့ဖြည့်ရှင်းဖို့ဆိုတော့လည်းလက်ရှိအခြေအနေမှာတော့အရင်တော့မလွယ်နေသေးဘူးအဓိကလက်ကင်းသွားမယ်ဆိုရင်လည်းတစ်ဖက်က cloud တွေပါတယ် harvester တွေအဲ့ဒါပေတက်လာတာမျိုးတွေတူပဲနောက်ကနေချက်ပြီးတော့ပေးမဲ့ဂျူရှီရဲ့ DPS damage တွေလည်းကြောက်ဖို့တော့ကောင်းမယ်ဒါပေမဲ့တစ်ဖက်မှာပြန်ပြီးတော့ကြည့်ရမယ်ဆိုတော့ဒီအောင်ပြန်ပြီးတော့ carry ပေးဖို့အတွက်ဘုံကောင်ရဲ့ဂျိုဒီ chemical spray တွေကတော်တော်လေးနာလာဖို့တော့ရှိမယ်နောက်ပိုင်းမိနစ်တွေကြာရင်တော့ဒီထက်ပိုပြီးတော့ damage ပေးလာနိုင်မယ်ဆိုတော့အကောင်းဆုံးအခြေအနေတစ်ခုပဲပြီးထပ်ပြီးတော့ Grocer Guardian တွေပြီးတော့ဒီ Alice ရဲ့ Throw Rain အဲ့နောက်ခုကကွန်ပျူတာကျသွားခဲ့ပဲဆိုတော့အဖြေကတော့တပြုံးတစ်ဖုံတော့ပြန်ပြီးတော့လှည့်လာနိုင်ပါသေးတယ်ဟုတ်ပါတယ်မလေးရှားအသင်းအနေနဲ့ကလည်းမြန်မာအသင်းကတော့သူတို့နဲ့တော်တော်လေးမှလီးလာထားတဲ့ပုံစံပဲဗျအဓိကဒီလိုမျိုး chemical တက်တဲ့အဖူးတို့ကစားတဲ့ play style တွေပါရသူတို့အနေနဲ့ပြန်ပြီးတော့ကြည့်ထားတဲ့ trashing ball ပြန်ပြီးရှောင်းတာလေးတွေရတယ်တောက်ရှောင်းပြထားတယ်ဆိုတော့အချက်လေးတွေရတယ်ခဏတွေ့နေရဆိုတော့တကယ်ပဲဒီ draft ကမနှိမ့်လာဘူးဆိုပေမဲ့လည်းတကယ်ပဲအဆင်ပြေသွားကြမလားလေဂိတ်ထိပါလာနိုင်အောင်မလားဆိုတာလည်းစိတ်ဝင်စားဖို့တော့ကောင်းတယ်ဟာဘူဇာလိုမျိုး mobility အညံ့ဆန်တဲ့ hero တကောင်တစ်ဖက်ကဂျန်ဂလာပါထားဖြစ်တဲ့တော့လေဒီပြဿနာတွေဖြေရှင်းဖို့အတွက်ကတော့အများကြီးတော့မြန်မာအသင်းပေါ်မှာမူတည်နေရဗျဟုတ်ပါတယ်က
ကဲတော့အင်္ဂိမ်းအနေထားမှာပြန်ပြီးတော့ကြည့်မယ်ဆိုရင်တော့သူတို့အနေနဲ့ map awareness ဘိုင်းမှာဆိုလဲမလေးရှားအနေနဲ့အရင်အားသာနေရမျိုးတော့တွေ့ရတယ်။တော်ဝိုင်တလုံးမှမပေးရသေးဘူး။ lane control ဘိုင်းမှာလဲမလေးရှားအသင်းလုံးဝအားသာနေတဲ့အခြေအနေတွေတော့တွေ့ခဲ့ရတယ်ဗျာနော်။အဲ့တော့ okay ပွဲစဉ်လေးကတော့ပြန်လဲပြီးတော့စတင်လာခဲ့ပြီဖြစ်ပါတယ်။ဟုတ်ပါတယ် match where resources ဆိုတဲ့အနေထားတစ်ခုထပ်ပြီးတော့ပဲ blue part နာမှာတော့နည်းလျော်ရင်းတော့ရင်ဆိုင်ခြင်းနေနဲ့ပြန်ပြီးတော့ခေါင်းလေးတွေဖြတ်ပြီးတော့မှာထားပေးရမျိုးတော့ရှိရဆိုတော့မှကိုကတော့တောက်လျှောက်ပဲ damage တွေကိုစားသုံးနေနေပဲဒီတာတဲ့ fight မှာကော team Malaysia ထပ်ပြီးတော့ရနိုင်အောင်မလားကြည့်အောင် attention တောက်လျှောက်တောင်းထားတဲ့ Malaysia trashing balls 2မှာထပ်ပြီးဖန်တာပြ flick ကပြီးပတ်ထားသေးတယ်ဆိုတော့မှ Habuza တောက်လျှောက်ပဲရတယ်လို့မျိုးတာတဲကိုပြပေးလိုက်နေဆိုတော့နောက်မှာ heavy spin win နဲ့ပဲပြန်ပြီးတော့ဖြီထားသေးတဲ့ကိုဒါပေမဲ့လည်းသွေးလေးတော်တော်လေးမှာမြန်မာအသေးဘက်ကနေအရှော့ခံနေရဆိုတဲ့အခြေအနေတစ်ခုမှာတော့အကောင်လုံးမဲ့တက်ဆုပ်နေနေပဲဒီအခြေအနေတစ်ခုမှာတော့တာတဲပေးလိုက်ရတယ်ဆိုတဲ့အခြေအနေနဲ့ပဲ Farisha ဆိုတဲ့ hero ကိုရသွားခဲ့ရောပြီးမြန်မာအသေးနဲ့ပြန်ပြီးတော့ပဲပတ်သွားခဲ့ပါပြီတာတဲတဲ့ hero ကြီးတကောင်နဲ့ပြန်ပြီးတော့ trade ထားခဲ့ရတယ်ဆိုတဲ့အနေထားပါပဲအဲ့တော့ network ဘိုင်းကတော့လက်ရှိချိန်ဒီတော့ဒီလောက်ကွာနေတော့မဲဗျအဲ့တော့ 2k ကွာနေရဲဆိုတဲ့အနေထားတစ်ခုကနေတဖြည်းဖြည်းနဲ့ 3k လောက်ထိတော့ကတ်လာပြီအဲ့တော့ဒါတော့သူတို့အနေနဲ့သတိထားဖို့တော့လိုအပ်လာပြီဗျနောက်ကလည်း Alice ကိုလိုက်ပြီးတော့ကြည့်ဖို့တော့စူးစမ်းနေတယ်ပဲ Harness လိုက်ပြီးတော့ထောက်ဖို့တော့စူးစမ်းနေသေးရဲ့ဗျအဲ့တော့အကိုင်းဒီချိန်မှာလဲ spray တွေသုံးဖို့တော့ကလက်ရှိချိန်ဒီတော့လွယ်ကူသေးဟာဆို question လေးပြပြထည့်ထားဆိုတော့မဖူးဘူးနောက်ကလည်း grow tattoo နဲ့ charge ပိုင်းတက်တိုက်ဖို့တော့ရှိအောင်မစမလဲ flick ကစတယ်ပြီးတော့သုံးထားတော့မဲဟာဆိုshare okay ထပ်ပြီးတော့ပိုင်းထားခဲ့ပြီဆိုတော့ tattoo နဲ့ charge မှာထပ်ပြီးတော့တိုက်နေတယ် ruby ပါပြဿနာတော့တက်နေရင် ruby ပါတက်ပြီးတော့ကြာဆုံးနောက် final slash မှာထပ်ပြီးတော့ရပြီးရဆိုမှဒီနေ့ရောက်ပြန်ပြီးတော့ပြေးဖို့တော့စူးစမ်းဆိုတော့ revitalize မရသေးဗျ Alice ကလည်းအပေါ်မှာပေးလိုက်ရတဲ့သူအောက်မှာလည်းကုံသွားပါပြီเนาะအဲ့တော့ early intro လေးဒီမှာတေးရတော့ကျိုးဒီမလေးရှားနဲ့ day number 1မှာစော့ခဲ့ရတယ်လို့ပါပဲเนาะ early intro တောက်လျှောက်ကောင်းခဲ့တယ်ဆိုပေမဲ့လည်းနောက်ပိုင်းတွေမှာတော့သူတို့တဖြည်းဖြည်းနဲ့ပြန်ပြီးတော့ပြော့လာတယ်ဗျဟုတ်တယ်ရောင်းနေဆိုတဲ့အချက်လေးတွေပါဗျအဓိကကဒီ ruby လာပြီးတော့ဗတဲ့ join နေဆိုပေမဲ့လည်းသူ့နဲ့ထင်တာတော့အလုံးမဖြစ်ခဲ့ဘူးအဲ့ဒီမှာ cloud ကအပေါ်မှာ famous space အပြည့်အဝရထားပြီးတော့ tower တွေပါအများကြီးရသွားခဲ့တယ်နှလုံးတော့မှဖြတ်ပြီးတော့ရသွားပြီးတော့ဒီမလိမ့်မှာပါထပ်ပြီးတော့မလေးရှားတဲ့တက်လာနေပြီဆိုတော့ lane control တွေအများကြီးကွာခြားချက်တွေစလာခဲ့ပြီဆိုတဲ့အချိန်တစ်ခုမှာ object တွေတောက်လျှောက်မရခဲ့တဲ့အချက်တွေတော်တော်လေးမှစကားပြောလာပြီမြန်မာအသေးအနေနဲ့ဒီပုံစံတိုင်းဆိုရင်တော့ကမ်မတ်ဘတ်တက်ရဖို့အတွက်အများကြီးchance ပေးမှသာပြန်ပြီးတော့ဘတ်တက်တစ်ခုခေါ်ဆောင်နိုင်မယ်ဆိုပြီးတော့ပြောလို့ရတယ်ဘာလို့ဆိုတော့ဒီတစ်ဖက်ကမလေးရှား drop မှာ legging hero တွေပါတယ် cloud ရဲ့ damage တွေဒီလိုမျိုးကျူရှိရဲ့တောက်လျှောက်လိုက်မမာတွေကလည်းတော်တော်လေးမှစိုးတယ်ဆိုတဲ့အချက်တွေကတော့ရှိတယ်အဲ့တော့ territory charge တွေတောက်လျှောက်အလုပ်ဖြစ်နေခဲ့တဲ့ကတော့ဘာများဆက်လိုက်ပြလို့ပြသွားအောင်မလဲတင်းမြမာနေနဲ့ဒီချိန်မှာတော့အရင်တော့ကြိုနေရမျိုးတော့မရှိဘူးဆိုရင်တော့ရတော့ထပ်ပြီးပေးတာ trashing boss ပေးတာပြတော့ heavy speed with 2 မှာထပ်ပြီးဖန်နာပေးဆိုမှ AOG ထပ်ပြီးပဲမေနေနဲ့အရတော့ပြည့်ဘက်လာခဲ့ဆိုတဲ့အခြေအနေတစ်ခုမှတယောက်တည်းပဲကြံခဲ့တဲ့ Ruby ကိုတော့တိမ်ပိုက်နေနေပဲထပ်မှန်ပြီးတော့မလေးရှားတေတက်ပြီးတက်နေဒီမှာကင်မီရတော့ချက်တော့ပြစ်ပေးနေရဆိုမှဓမိတ်ပိုင်းဆိုင်မှာလောက်တော့လောက်မနေပြမိုးပါကြံနေခဲ့တဲ့အခြေတစ်ခုမှတော့ Shadow Gate ရဲ့တူတူကျူရှိရဲ့ damage နဲ့ပဲအစုပ်တက်နေတယ်ပဲပြန်ပြီးတော့ကြည့်ရမယ်ဆိုတော့ 4 man down သွားခဲ့တဲ့မြန်မာအသေးတစ်ဖက်မှာလည်းမလေးရှားသေးကြံခဲ့တာအကုန်လုံး 5 man stay alive ဆိုတော့မလွယ်တော့ပါဘူးဗျကင်မီတယောက်တည်းဘလို့ရေးဆိုင်အောင်မလဲ report တိုင်းလေးတွေကတော့တိတ်မကြကြီးပေါ်လာတော့မှဆိုမဲ့လေအရင်ကြီးတော့စိတ်ပူကြစီကတော့မကောင်းပါဘူးကဲတော့မလင်ကနေထပ်ပြီးတော့ minion wave ဖြစ်နေတော့ပြန်ပြီးတော့တက်အောင်မဲ့အနေထားတစ်ခုမှာမလင်ကလည်း mega shield တော့ပေးရပြီအဲ့တော့ mega shield ပေးရပြီဆိုရင်အနေထားတစ်ခုမှာတော့သူတို့လည်းနောက်ပိုင်း minute တွေမှာနောက်ထပ် lot တာထပ်ပြီးတော့ပေးလိုက်ရမယ်ဆိုရင်တော့ okay ပြောနေတယ်ပေးလိုက်ရပြီဗျာနော်အဲ့တော့ lot ထပ်ပြီးတော့တက်လာအောင်မယ် mega shield ကနည်းနည်းလေးမှမရှိတော့ဆိုရင်ဒီမှာသူတို့တွေဒီတိုင်းပဲ defense ရတော့မယ်သူတို့တာနေအခြေအနေတစ်ခုမြန်မာအသင်းနဲ့ကောင်းကောင်းမဆုပ်ကိုင်နိုင်တဲ့အခြေအနေတစ်ခုမှာတော့ဒီအချိန်မှာကျုပ်ဒီပြန်လဲပြီးတော့တစ်ဖက်အသင်း attacking တွေကပြန်လာပြီဗျအဲ့တော့ lot ကလည်းတက်လာအောင်မယ်ဆိုရင်တော့အပေါ်လေးကနေတော့တက်လာအောင်ပါအဲ့တော့ဒီတက်လာရင်လုံးနေတူပဲမလေးရှားအသင်းတွေနဲ့ဘာလို့ပြနိုင်မလဲမြန်မာအသင်းရဲ့ high ground defense ကတော့ပြောမယ်ဆိုရင်တော့ high ground defense ရမယ့် hero ကကောင်းကောင်းမွန်မွန်တော့မရှိဘူးဗျ AOE stand တွေပါတယ် stand တွေဒဇေးဘဲတွေ crop control တွေအများကြီးပါတယ်ဆိုပေမဲ့လည်းcrop control အများကြီးပါတယ်လည်းဘယ်တည်းကမပြီးရဘူးဗျပြီးတော့သူတို့စီမှာ DPS damage တွေပဲရှိနေတာဖြစ်တဲ့တော့လော်ရှင်းဖို့ကတော့ရမ်းခတ်တယ်ဗျဟုတ်ပါလော်တော့ first lot ဖြစ်တယ်ဆိုပေမဲ့လည်းရသလောက် impact ကတော့ရရင်ယူရမယ်ဘာလို့လဲဆိုတော့ tower ဘိုင်းတွေတော်တော်လေးမှအကြဆုံးများထားတဲ့ lane ဘိုင်းမှာစကားပြောလို့ဆိုရင်လော်ကဖြတ်တိုက်ဖို့အရန်အောင်မှလွယ်ကူတဲ့အနေထားဒီမှာ cloud နှစ်ချက်ပြစ်တာတဲ့တော်တော်လေးမှကြွကျဲသွားရဆိုရဲမွန်လဲတိတ်ပြီးတော့ပြောစရာကောင်းမနေဘူးတယောက်တည်းပဲကြိုလာခဲ့တဲ့မေကိုတော့ရသလိုပြန်ပြီးဖြတ်တိုက်မနေရင်းနဲ့ပဲ AOG နဲ့ပါပြန်ပြီးတော့ပေးလိုက်ရပြီအမ heavy speed way ဖြတ်တိုက်ထားရဆိုမဲ့ဓမိတ်ပိုင်းဆိုင်မှာလောက်တော့လောက်မနေဘူး carol လောက်တခြားပြစ်ခွဲနေတယ်ပဲမော်စတ်တယ်ပြီးတော့ astro even on နဲ့တူတူပဲထပ်ပြီးတော့ပဲ damage ပိုင်းဆိုင်မှာအရန်လိုအပ်နေမြန်မာအသင်းနဲ့ထပ်ပြီးတော့ရှေ့တက်နေတော့ပဲဆိုရင်တော့မှလောက်ရတယ်တဝက်နီးပါသွေးပြီးတော့ကြံနေခဲ့ဆိုတဲ့အချိန်မျိုး heavy speed way ကိုနဲ့ပေးထားခဲ့ဆိုမဲ့လေခင်မေကိုပါစက်တယ်ပြီးတော့ cloud စုံတက်နေရင်းနဲ့ပဲ crystal throw cloud ဒဲချိုးနေနေပဲ game number 1မှာတော့တကယ်ကိုပဲရေးကြီးလာတဲ့ဆိုရင် semi final ရဲ့
Game number 1ပွဲစီအထွတ်မှာတော့မြန်မာအသင်းအနေနဲ့စတင်ပြီးတော့လဲရှုံးနေသွားခဲ့ရတယ်အဓိကအဖြစ်တော့ lane by control အရောက်မှလိုအပ်နေခဲ့တဲ့မြန်မာအသင်းအနေနဲ့လဲအခုလိုမျိုး drop ပိုင်းမနိုင်တာတော့မှသူတို့ရဲ့ decision နဲ့ connection တွေကအများကြီးစကားပြောပါတယ်ဟုတ်ပါတယ်ခဲတော့ game number 1နဲ့ပွဲစဉ်လေးမှာဆိုရင်တော့မြန်မာအသင်းနဲ့စတင်ပြီးတော့ရှုံးနေမှုတွေတော့ရေဆိုင်ခဲ့ရပြီဗျာအဲ့တော့ဘာမှတော့ထူးထူးတော့ဆက်မဖြစ်ဘူးအဓိကတော့သူတို့နဲ့တာနေတဲ့အခြေအနေတစ်ခုကိုကောင်းကောင်းမထိန်းနိုင်ခဲ့တဲ့အခြေအနေတစ်ခုမှာပုံမှန်တိုင်းလေးပဲရှုံးနေသွားခဲ့ရလဲဖြစ်တယ်ဗျာအဲ့တော့ game number 1ပွဲစဉ်ကတော့ကံမကောင်းကြောင်းမလားစွာနဲ့ပဲရှုံးနေခဲ့ရပြီဆိုတော့ကျွန်တော် game number 2ပွဲစဉ်မှာပဲပြန်ပြီးတော့တွေးကြအောင်ဗျ
Hello ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်နော် ကြိုလိုက်ပါတယ် ဟုတ်ပါတယ်ဒီကနေ့ပဲခိုင်နေမှာ1မှာတော့လိန်နေပိုင်းကိုတို့အတာကြီးနဲ့ဆော့သွားခဲ့တဲ့မလေးရှားတင်စတင်ပြီးတော့တမတ်ယူသွားခဲ့ပြီဆိုတဲ့နောက်မှာ Best of 5 series ဖြစ်တဲ့ပွဲစဉ် semi final ဖြစ်တဲ့အတွက်လည်းပို့ပြီးတော့လည်းအရေးကြီးနေပြဒီပွဲမှာရှုံးနေခဲ့မယ်ဆိုရင်တော့မလေးရှားအသင်းအနေနဲ့လည်းတိတ်ပြီးတော့လည်းသူတို့နဲ့မျောနေထားမှာမဟုတ်ဘူးဆိုတော့သူလည်းရေကိုရေခဲဆော့ကြမှာအဲ့တော့မြန်မာအသင်းအနေနဲ့တကယ်မှမနိုင်တဲ့ draft တွေကိုပြသဖို့လိုအပ်နေပါတယ်ဟုတ်ပါတယ်ဒီပွဲမှာတော့ပြန်နိုင်မယ်ဆိုရင်တော့တို့တွေနဲ့မျောလင်းချက်လေးတစုံတရာပေါ့နော်ဖြစ်သွားနိုင်သေးတယ်ဒီပွဲမှာသာထပ်ပြီးတော့ရှောင်းနေခဲ့မယ်ဆိုရင်တော့တို့တွေနဲ့အရင်မန်တယ်ပိုင်းရပါအောက်ကိုကျသွားမှာအဲ့တော့တခုတော့ကျွန်တော်ပြန်ပြီးစဉ်းစားဖို့လိုလာပြီဒါပေမဲ့ကျွန်တော်ယုံကြည်စရာကတော့ goal level draft ပဲ goal level draft ကတော့လုံးဝနှိမ့်မနေခဲ့ဘူးဆိုတဲ့ပုံစံပဲအဓိကကျွန်တော်ဒီ player တွေစီမှာကအမားတွေတော့အများကြီးလုံနိုင်တယ်ဒါပေမဲ့coach ကနေအမားလုံလိုက်မယ်ဆိုရင်တော့ player တွေပါထိမယ်ဗျအဲ့တော့ဒါကလေကျွန်တော်တို့ရဲ့စဉ်းစားစရာရေးရတစ်ခုပဲokay ခဲအဲ့တော့မကြခင်မှာလည်းကျွန်တော်တို့ရဲ့ drop face ကတော့စတင်တော့မယ်ဗျာနော် drop face တွေကြည့်လိုက်အောင်ခဲအဲ့တော့ Uranus asthma အဓိကကတော့မွန်တော့တော်တော်ကြောက်ကြတယ်ဗျာတဲ့လားရှေ့ရက်တွေက offlane ကတော်တော်လေး strong တာဟုတ်တယ်မွန်ရဲ့ hero တွေတော့တည်ပြီးတော့မလေးရှားဘက်ကနေပိတ်ထားတယ်ဆိုရင်တော့မှာတော့လန်စီနဲ့ထပ်ပြီးတော့လဲ CC ကိုတော့တင်းမြန်မာဘက်ကနေရောပိတ်ထားရဗျဒီကတော့တစ်ဖက်ကဒီမလေးရှားဘက်ကကျဲခလား assassin တောက်လျှောက် play တွေဗျ objective တွေထက်သူ့အနေနဲ့အခုလိုမျိုး assassin စစ်တွေကိုလည်းထုတ်ထားရဲခုနကပွဲစဉ်မှာဆိုလဲ Hayabusa နဲ့တောက်လျှောက်ပဲအလုံးလုံးပြသွားရဲဆိုတော့အချက်တွေလည်းထပ်ပြီးတော့တွေ့ရဖြစ်တဲ့အတွက်Okay first pick လေးမှာတော့ဘယ်လိုမျိုးချက်ပြီးတော့ယူမလဲ funny face မှာဆိုရင်တော့ team Malaysia ထပ်ပြီးတော့စဉ်းစားနေရဆိုတဲ့အခြေအနေမှာတော့ဘန်မဲ့ဆိုရင်လည်းဒါအဖူးရဲ့ hero တွေအများကြီးကျန်နေသေးတယ်အဲ့တော့ Eve ကိုပဲတည်ပြီးတော့ဘန်နာတယ်ဟုတ်ပါတယ် Eve raw manipulation တွေတမှာလည်းအကောင့်ဆုံးလုပ်ပြဘူးတဲ့အဖူးရဲ့ hero တွေကတကောင်တော့သူတို့နေတော့စဉ်းစားပြီးတော့ပိတ်ထားပါသေးတယ်အဲ့တော့လက်ရှိပါဆိုရင်လည်းသူတို့နေချက်ပြီးတော့မြန်မာအသေးတကောင်ဘဲရပါအောင်မယ်အဲ့တော့ဘန်မဲ့ hero လေးကဘယ်လို hero မျိုးပဲဖြစ်သွားမလဲဆိုတော့ကျွန်တော်ပြန်ပြီးစောင့်ကြည့်ရမယ်အဓိကဒီမြန်မာအသေးနဲ့လည်းဒီပွဲပြန်လာဖို့လိုအပ်နေသေးရဲ့ဆိုရင်အနေထားတစ်ခုမှာသူတို့နေအကောင့်ဆုံးပြန်လာဖို့အတွက်စူးစမ်းလာနိုင်မလားဒါလေးကိုလည်းကျွန်တော်ပြန်ကြည့်ရမယ်အဲ့တော့တီဗီကိုသူနေနဲ့လည်းတစ်ဖက်မှာလည်းပြောမယ်ဆိုရင်တော့ offlane တွေ mesh တွေတော့အဓိကထားပြီးတော့ပိတ်ထားခဲ့တယ်တစ်ဖက်မှာလည်းofflane နဲ့ jagger တော့မြန်မာအသင်းဘက်ကဦးစားပေးပြီးတော့ပိတ်အောင်မလားမသိဘူးဗျဟုတ်တယ်ခုနကပွဲစဉ်တွေမှာတော့ export တွေပါရအောင်မလေးရှားဘက်ကနေပိတ်သွားတယ်ဒါလည်းသူတို့ BNL ပွဲကိုကြည့်ပြီးတော့ Bunny Face မှာလည်း export တွေပါရထိတ်ထားရဲဆိုတော့Okay တောက်လျှောက်ပဲတစ်ဖက်ကမလေးရှားဘက်ကဂျင်ဂလာအထူးဖြင့်တော့ဒီ pressure ရဲ့ hero တွေကိုပဲတည်ပြီးတော့ပိတ်ထားရဗျာ Hayabusa Lancelot မရှိဘူးဆိုတဲ့အခြေတစ်ခုမှာစိတ်ပါမယ်ဆိုရင်ဒီ join နေပါလေဘန်းမယ်ဆိုဘန်းလို့ရတယ်ပေါ့နော်အဲ့တော့ first pick ကတော့ကျူရှင်းမဲထပ်ပြီးတော့မလေးရှားအသင်းအနေနဲ့ယူထားတယ်အဲ့တော့နှစ်ကောင်တစ်ခါလေးမြန်မာအသင်းဘက်ကပိတ်ရမယ်ဗျဘာတွေပိတ်မလဲသူတို့ဂရုကချာတော့ရတယ်နော်ဂရုကချာရရဆိုယူမယ်ဆိုယူလို့ရတယ်ဒါပေမဲ့လေခုနကဂိမ်းနံပါတ်1မှာယူခဲ့ပြီမလဲတိတ်တော့အဆင်မပြေတော့ Shelly ရဲ့ AOG နည်းနည်းလေးလွဲရလေးလေတွေးမိရပေါ့နော်အဲ့တော့နည်းနည်းလေးတော့သူတို့နဲ့ဂရကချာတော့ skip ပြီးတော့တခြား draft ကိုပြအောင်မဲ့သဘောပါပဲဂရောချောက်ပေးတော့လည်းပြန်ပေးရရင်လည်းတိတ်ပြီးတော့မကောင်းပြန်ဘူးဗျာနော်ဘာစီယာနဲ့ပွဲစဉ်တွေမှာတော့တောက်လျှောက်ဆိုတော့လိုပဲမြန်မာအသင်းကကျိုးတော့ရှေ့ရဗီယက်နမ်ပွဲမှာတော့ဂရောချာတွေပေးရတယ်အဲ့လို group ချရပါပြန်ပေးပြီးတော့ကျူရှင်းပြန်ယူတက်တဲ့အနေထားတော့ရှိတယ်ဒါပေမဲ့အခုကကျူရှင်းပေးတာတော့သူတို့ဘာပဲများပြန်ပြီးတော့ယူအောင်လဲယူဆောင်စိုးဘူးเนาะကျွန်တော်ဂျေးရဲ့ယူဆောင်ကကျွန်တော်မြန်မာနိုင်ငံမှာတဲကဘာလားပဲသူ့ရဲ့เนาะကျွန်တော်ဒီယူဆောင်နေ Trizla တွေကတော်တော်လေးကောင်းခဲ့တာဗျဂိမ်းနံပါတ်1မှာတော့ user ကိုပေးပြီးတော့မပစ်ဘူးဘန်းနေဆိုရဲအချက်နဲ့ပဲဆော့ပြသွားခဲ့ပြီးတော့ဂိမ်းနံပါတ်2မှာတော့ငါတို့ပဲပြန်ဆော့ပြမယ်ဆိုရဲ user ပေါ့နော်ပြန်ပြီးတော့လည်းတွေ့လာခဲ့ဆိုရဲအချိန်တုန်းက Vasia နဲ့တော့ကိုတွဲထားရပြကိုနေနဲ့လည်းဒီရှေ့ကပွဲစဉ်တွေမှာတော့ခါတို့ဒီ qualifier local ပွဲတွေမှာတော့ assassin တွေတောက်လျှောက်ပိတ်ခဲ့ပဲ CK မှာတော့သူ assassin တွေထက်ဒီ objective jungle ဘိုင်းကိုပဲဦးစားပေးပြီးတော့ focus ထားရပေါ့နော်အဲ့တော့ခါတို့ပြောခဲ့တဲ့ joy ကိုတော့မဘန်းဘူးဆိုတဲ့အခြေအနေတစ်ခုကတော့ team Malaysia ဘက်ကနေယူသွားမလားတကယ်တော့ကြည့်ရမယ်ဒါပေမဲ့သူတို့တွေနဲ့ပြထားတော့မယ် join လေးဆိုရင်လည်းမစိုးပြ ground နဲ့တော့တွဲလိုက်ပြီဆိုတော့ career ချာတော့ဒီချိန်တစ်ခုကမြန်မာအသင်းဘက်ကလည်းမဘန်းဘူးဆိုတဲ့အနေထားမှာတော့ကြောပါပြီအဲ့တော့ကျွန်တော်ဒီချိန်မှာမြန်မာအသင်းရမယ် grow ချရပါပြန်ရုံမလားအဲ့ဆိုရင်တော့ကိုမောတော်တော်လေးကြီးရဗျာ grow ချ user backline တော်တော်ကြီးကောင်းတာအဲ့တော့ယူလိုက်မယ်ဆိုလဲရတော့ရသေးရဲ့ဗျာနော်ဒါပေမဲ့လည်းသူတို့ရဲ့ confidence page နဲ့ပဲအဖူးရဲ့ Kimi ကိုတော့ပြန်ပြီးတော့ထွက်လာခဲ့တယ်အဲ့တော့ Kimi capital spray ကြားရမှာတစ်ဖက်အသင်းကိုတော့ကောင်းကောင်းလေး control လုပ်ရမယ်အဓိကလည်းသူ့ရဲ့ DPS damage တွေနဲ့ပဲတစ်ဖက်က magic damage မှခံနိုင်တဲ့ grow ကိုပဲသွားပြီးတော့ DPS damage တွေပေးမယ်ဆိုရင်ပုံစံပဲကဲတော့ benefit တွေတော့ပြန်ပြီးတော့ရောက်လာခဲ့ပြီဆိုရင်တော့ jungle ဖြစ်တဲ့ join ကိုတော့တစ်ဖက်အသင်းကပစ်ပြီးသားဆိုတော့ goal lane တွေတော့ထပ်ပိတ်ဖို့တော့လုံးမယ်ဟ
ဟုတ်တယ်ဂိုးလိမ့်မိုင်းနေမှာဒီမလေးရှားတင်းဘက်ကစားတော့တကယ်မှ cloud တို့ဘယ်လိုမျိုးအဲ့လိုမျိုးဒီ attack speed မြန်တယ် mobility မြန်တယ် mass mind တွေတော့သူတို့တွေနဲ့ဂိုးလိမ့်မှာသွားကြရဲ fighter တွေထက်ပေါ့နော်အဲ့တော့ကြည့်အောင်မယ်ဆိုတဲ့အချိန်မှာသူတို့ရတော့ဂိုးလိမ့်မိုင်းကိုတော့မြန်မာသိန်းနဲ့မပိတ်ဘူးဒီလက်ပုတ်ကိုပဲတောက်လျှောက်တော့ပိတ်ထားရအဓိကတစ်ဖက်မှာလည်းအမားတကောက်ထပ်ပြီးတော့ထုတ်ဖို့လိုနေရဆိုတဲ့အခြေတစ်ခုမှာတော့လက်ပုတ်မရှိတော့ဘူးအဲ့တော့အားလို့ရမယ်သူဒီစိတ်ပါရဆိုရင်တော့ဒီတခြားဒီအမာဟီးရိုတွေတော့အများကြီးတော့ကြံသေးရဆိုရင်နောက်မှာ Kiko ရဲ့ heart rate ထပ်ပြီးတော့ပဲ game number 2ထိပိတ်ထားတော့မှာပဲဟုတ်ပါကဲတော့ထပ်မပြီးတော့ဒီအချိန်မှာဘန်ဂျာဟီးရိုတွေတော့ထက်ရှိလာအောင်မယ်တစ်ဖက်မှာလည်း Harrit ဒီကကျွန်တော် theory ကိုတော့သူတို့နည်းနည်းလေး goal line တွေမှာလိုက်ပိတ်နေရမျိုးတော့ရှိရဗျအဲ့တော့ဒီအချိန်မှာလည်း Harrit တွေပဲထပ်ပြီးတော့ပိတ်ထားနေရင်လည်းပဲသူတို့ကိုယ်တိုင်ဘာလို့လိုချင်နေလဲတော့ကျွန်တော်ပြန်ကြည့်ရမယ်ဗျအဲ့တော့နောက်ဆုံးပါဆိုရင်တော့ main တကောင်တော့ပြန်ပြီးတော့ပိတ်ဖို့လိုနေသေးတယ်အဲ့တော့ခုနကတော့သူတို့ off lane ပိတ်ထားခဲ့ရဆိုတော့နောက်ထပ် off lane တကောင်ပဲပိတ်သွားအောင်မလားပိတ်ပဲဆိုရင်ဘယ်လိုမျိုးပိတ်သွားမလဲเนาะကျွန်တော်ဒီအားလို့ရပါတော့ကြာအောင်ပဲဗျဟုတ်တယ်အားလို့ရမယ်ဟေးတာတွေပါလေဒီမှာဒါမှတော့ကျွန်တော်ပိတ်တာမျိုးရှိတယ်ခရောကချာတော့လွတ်နေရဆိုရင်အခြေတစ်ခုမှာတော့တင်မလေးရှားဘက်ကနေယူမယ်ဆိုတော့မဟုတ်တော့ဘူးဗျအဲ့တော့ Xbox ဒါ game number 1မှာမလေးရှားဘက်ကဘန်ခဲ့တဲ့ Xbox တော့ game number 2မှာတော့မြန်မာသေးဘက်ကပြန်ပြီးတော့ဘန်ထားတယ်အဲ့တော့နောက်ဆုံး last banny face မှာတော့မလေးရှားဘက်ကနေတခါတည်းပိတ်ရမယ်ဆိုတော့ခရောကချာပဲပိတ်လိုက်အောင်မလားကြည့်အောင်မယ်ခရောကချာပိတ်လိုက်မယ်ဆိုတော့မြန်မာဘက်ကနေတော့နောက်ထပ် hero တကောင်ထပ်ပြီးတော့ထုတ်ဖို့လိုတယ်ကိုလိမ့်မမလည်းကီကိုရဲ့ hero တွေအများကြီးတော့ကြံနေရဗျာအဓိကကီကိုဆော့ရအများကြီးပဲရှိတယ် grand jai လည်းဆော့ရပြောလို့ရှိရင်ဝဝနေပါရဆိုလဲဆော့ဆိုတော့အမာနဲ့ဒီကိုလိမ့် hero ထပ်ပြီးတော့ပိတ်ရမယ်ဆိုတော့မလေးရှားအသေးအနေနဲ့ကတော့နည်းလေးရောစဉ်းစားနေတဲ့ပုံစံမှာပဲအဲ့တော့ Farisha တောက်လျှောက်ပဲသူ့အနေနဲ့စဉ်းစားနေတဲ့စိတ်တိုင်းမျိုးတစ်ခုမှာတော့ hero တကောင်ထုတ်ပြီးတော့ဘန်ရမယ်ဆိုရင်ကိုလိမ့်မဘန်မလားအမာတကောင်ထပ်ပြီးတော့ဘန်အောင်မလားကြည့်ရပါဦးမယ်ဟုတ်ပါတယ်ကဲတော့ Okay Ruby ပြန်ပြီးတော့ဘန်လိုက်တာတော့မစိုးဗျဒီကလည်း goal line နေတာတခုမှလည်းထွက်လာနိုင်သေးရဆိုတော့ Ruby ဆိုတဲ့ hero မျိုးကိုတော့သူတို့အနေနဲ့ပိတ်ထားလိုက်တာလက်ရှိမှာတော့အကောင်းဆုံးအခြေအနေတစ်ခုလို့တော့ခံစားရတယ်အဲ့တော့ Trico ဒီချိန်မှာလည်းမေယိုပဲအရင်ဆုံးပေးသွားမလားပေါ့နော်မေယိုပေးမယ်ဆိုရင်ဘယ်လို hero ဘန်သွားမလဲပေါ့နော်အဓိကလည်းအဲ့လိုမျိုး joining ပါလာတယ်ဆိုတော့ drop မှာပြီးတော့ဒီ tuition ပါလာခဲ့ဆိုတဲ့အခြေအနေမျိုးမှာ grow ကချားတော့အကောင်းဆုံးပဲဗျာနော်လက်ရှိမှာတော့တစ်ဖက်အတင်းကလည်းတီးတီးရနဲ့ grow ချာပေးထားတယ်ဆိုတော့အရာကလည်းကျွန်တော်စိတ်ဝင်စားစရာပဲဗျာပေးထားရင်တော့မယူဆိုတဲ့အနေထားလားမသိဘူးနော်မြန်မာကတော့ကြည့်အောင်မယ်အဲ့တော့ theory ကိုအနေနဲ့လည်းစဉ်းစားနေရယ်ကိုလိမ့်မင်းမှာလည်းခါတို့ပြောခဲ့ granger လေးတော့လွတ်နေရယ်အဲ့တော့ဒီလိုမျိုးဒီအမာ roaming ကိုပဲထပ်ပြီးတော့အရင်ပြပြီးတော့ပဲ last page လေးပဲကိုလိမ့်ကိုယူလိုက်အောင်မလားကြည့်ရမယ်Okay တကယ်ပဲ user တဲ့ card ကချာယူလိုက်ပဲအဲ့တော့အရင်မစင်းစားပါနဲ့ယူမယ်ဆိုလဲယူလိုက်ပါနော်ပရိသတ်တွေတောင်းဆိုနေတဲ့ card ကချာတော့မြန်မာဘက်ကနေယူလိုက်ပြီဆိုရဲနောက်မှာ goal level ဟဲ့ငါတို့တောင်ကြားနေတယ်နော်တောက်ချငါတို့ပြောသူလောက်ချလုပ်ပေးနေရမျိုးခံစားရတယ်ဟုတ်တယ်မှန်တယ်ဗျာနော်အဲ့တော့ဘာတွေချက်ပြီးတော့ပဲဒီချိန်မှာလုပ်ပေးနိုင်အောင်မလဲဒီချိန်မှာတော့ grow ချရပြီးသွားပြီဆိုတော့တစ်ဖက်ကလည်း grow ချတွေရောဘာစီယာတွေရောယူဆောင်တွေရောပါတဲ့ draft ကိုဟာရအေး Trizla ဆိုပေမဲ့လည်းယူဆောင်မယ်ပို့ပြီးတော့ကြိုက်နေတော့ပဲ lane match မှာဒီကအနာကားကားတဲ့ကောင်တွေမျိုးဆိုရင်တော့ယူဆောင်ကြိုက်တာ哦အဓိက Furious Dive တွေပြန်ပေးပဲပြီးရင် Soul Grid လည်း Dragon Tail တွေပြန်လှည့်တာမျိုးတွေရောရှိအောင်မယ်ဆိုတော့ယူဆောင်တော့ခုချိန်ထိတော့ကြိုက်နေတော့ပဲတစ်ဖက်ကလည်းအဲ့လိုမျိုးယူဆောင်တော့ Granger တို့ Pirate Drama မှာ Granger တော့အကောင်းဆုံးရွေးချယ်မှုတစ်ခုတော့ဖြစ်လိမ့်မယ်လို့ခံစားရတယ်ဘာလို့ဆိုတော့ယူဆောင်လိုမျိုးတီကောင် foul နဲ့လာနေတဲ့အချိန်မှာသူက Granger ဒဲပြည့်ရမှာဆိုတော့အဲ့ဒါလေးကတော့မစိုး Trizla တွေဘာတွေကကြတော့ဒီအဓိကတော့ Flicker Penalty Zone နဲ့ဘာစီယာ Retry ပေါက်မဲ့အပိုင်းကိုနည်းနည်းလေးနောက်လို့တော့ရမယ်အဲ့တစ်ချက်လောက်ပဲဗျာကျန်တာတွေက Trade သိမရှိဘူးဟုတ်တယ်crowd control လဲကောင်းတယ်ဆိုပေမဲ့လေသူတယောက်တည်းပါရဆိုတဲ့အခြေအနေ okay တကယ်လို့မှဒီကိုရဲ့ signature hero ဖြစ်တဲ့ everyday လေးကိုပဲ last pick မှာယူထားတယ်တကယ်ပဲသူအနေနဲ့ separate နဲ့ပါကောက်ပြီးတော့ဆော့တာဆိုတော့တကယ်ပဲပြစ်ချင်ခွဲချင်နေရဆိုတဲ့ draft ပဲဗျအဲ့တော့ဒါပြောရမယ်ဆိုလေ Carrot မြန်မာရဲ့ draft က game number 2ထိကောင်းမနေတော့မယ် game number 1မှာလည်းတကယ်လို့မှ the next level draft တွေမြင်ခဲ့ရပြီးတော့ game number 2မှာလည်းမတာနဲ့ light soul draft တွေပြီးတော့ crowd control အပိုင်းတွေတစ်ဖက်ကဒီလိုမျိုး join နေပါတော့ပြန်ဖြီမဲ့ caricature တွေပါအများကြီးပါတဲ့ draft မှာတော့ game number 2မှာတကယ်ပဲမြန်မာပြန်လာနိုင်အောင်မလားဆိုတာကတော့ကြည့်ရအောင်ပါပဲဖြစ်ပါတယ်အဲ့တော့ game number 2စတင်လာပြီဆိုတော့နောက်မှာတကယ်ပဲမြန်မာသေးဒီ game number 2ကိုအနိုင်ယူသွားနိုင်အောင်မလားဆိုတဲ့အချက်တွေကိုလည်းထပ်ပြီးတော့ကြည့်ရပါဦးမယ်ဟုတ်ပါတယ်ကဲတော့ဒီပွဲစဉ်လေးကတော့စတင်လို့လာခဲ့ပြီပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ game number 2ပွဲစဉ်မြန်မာအသင်းပြန်လည်ပြီးတော့ခံပါလာနိုင်မလားဆိုတော့ဆက်လက်ပြီးတော့စောင့်ကြည့်ရမယ့်ပွဲစဉ်လေးတစ်ပွဲပဲဖြစ်ပါတယ်အဲ့တော့ကဲပွဲစဉ်လေးကတော့စတင်လာခဲ့ပြီအဲ့တော့ဒီချိန်မှာလည်းမြန်မာအသင်းကတော့ကျွန်တော်တို့အကောင်းဆုံးဆိုတဲ့ draft face ကိုတော့ပိုင်ဆိုင်ထားတယ် draft ကတော့လုံးဝ name နေဆိုတဲ့အခြေအနေတစ်ခုမှာတော့ goal level အကောင်းဆုံးစူးစမ်းပြတာတော့တွေ့ရတယ် map ကတော့ dangerous grass ပါပဲ dangerous grass မှာတကယ်ပဲ Trizla လို့ဖြစ်သွားအောင်မလားဒါမှမဟုတ်ရှင် game number 1မှာအဆင်မပြေခဲ့တဲ့မေရဲ့ career ကချာ game number 2မှာကော
တောက်လျှောက်ပြန်ပြီး performance တွေပြနိုင်အောင်လားဆိုတာလည်းကြည့်အောင်မယ်ကျူရှင်းကိုတော့မလေးရှားဘက်ကနေလုံးဝ first week မှာအငြင်းယူတာဗျထပ်ပြီးတော့ပဲဂိမ်းနံပါတ်2မှာလည်းယူထားတော့မဲဆိုတော့အဲ့တော့ကျူရှင်းလိုက်မှမဲ့ NA တွေကိုတော့ခင်မီတော်လေးတော့ထုံပေနေတော့ပါပြီ Okay သူရတော့တော်တော်လေးတော့ short ride ဆိုတော့အဖူးတေးလို့ဆဲပဲဒါပေမဲ့ revitalize နေပဲသူတော့ပြန်ပြီးဖြည့်ထားခဲ့ဆိုရင်တော့မှာအဖူးပြန်ပြီးတော့ region နဲ့တော့သူထပ်ဖြည့်ထားတော့မယ်ဗျရဲတော့မလွယ်ပါဘူးခုနဖြတ်ပြီးတော့မှားထားခဲ့ဆိုရင်တော့မှာဖူးကိုတော်တော်လေးတော့မဲ့သွားဗျဟုတ်တယ်ပါစီယာတောက်လျှောက်တော့သူအနေနဲ့ family space လေးတော့ရှာထားတယ် level 4ရဖို့တိုင်ပင်တစ်ခုကလည်းအရေးကြီးရဆိုတဲ့အချိန်တစ်ခုမှာလီတုံကတော့လာပြီးတော့ focus နေဆိုရင်နောက်မှာ2 man ထပ်ပြီးတော့ chat ဖေးရဆိုတော့မှာ letter flare ပြန်ပြီးတော့အမမှာသူရတော့တော်လေးမှာဖြာဆင်းသွားတဲ့မြန်မာအသင်းပြန်ပြီးတော့ပဲ forward လောက်ထားနေပဲလီတုံလေးတော့ရအောင်တော့ယူထားပါသေးတယ်ကဲတော့ little wanderer ကိုကပဲရရှိထားခဲ့ပြီဆိုရင်တော့မှာအပေါ်လေးပါလေtheory ကိုရဲ့ everything ဒါကတော့သိတဲ့အတိုင်းပဲဗျာခုနဒီ Vietnam နဲ့ဆော့တဲ့ပွဲမှာတော်တော်လေးတော့ strong တယ်ဒီချိန်မှာ Farisha အနေနဲ့ကတော့တော်တော်လေးတော့ဒီတွေး shot တွေပြထားနိုင်တယ်ဒါပေမဲ့ယူဆောင်ဖြစ်ဖြစ်တဲ့တော့တွေးပြတ်တက်နှုံးကမြန်နေသေးတယ်အဲ့တော့လက်ရှိမှာလည်းသူအနေနဲ့ lane control ဘာအဲ့ရသွားအောင်မယ်ဆိုရင်တော့မှာ Grok ဒီချိန်မှာသူ့ရဲ့ barrier ကောင်းတော့ကောင်းတယ်ဗျာဒါပေမဲ့လည်း Kimi Capital Spray တော့ပြန်ပြီးပေးတိုင်းနေပဲမေလည်းတော်တော်လေးတော့သွေး shot ခံထားရတယ်ဗျဟုတ်တယ်ယူဆောင်နဲ့ရှင်နေရတဲ့ Trizela လည်းရှင်တကူမှာတော့နေရာလုံးကတော့မာတောင်ရဲ့ hero တွေဖြစ်တဲ့အတွက်လည်းအားလေးဂိမ်းမှာတော့တိတ်တော့စကားမပြောသေးဘူးဗျလေကရလာပဲဆိုရင်တော့ဒီ backlight control တွေသူ့ရဲ့ဒီ Dragon Found ပြောင်းပြီးတော့ဝင်ပြီးတော့တိုက်မဲ့ပုံစံမျိုးတွေတော့တော်တော်လေးတော့ကြည့်စရာကောင်းတယ်ဘာလို့ဆိုတော့ကိုမြန်မာအသင်းဘက်ကဖြစ်တဲ့အတွက်လည်းပို့ပြီးတော့လည်းရင်ခုန်ကြည့်စရာကောင်းတယ်ဆိုတဲ့အချက်တွေတော့ရှိတယ်ဗျအဲ့တော့လာပြီးတော့တစ်ချက်တော့ကြည့်ပေးနေရတာတယ်ကလည်း first starter စတင်ပြီးတော့ထွက်ပေါ်လို့လာရွေးဖြစ်ပါတယ်Okay ကဲတော့ဒီမှာလဲချက်မပြောကြည့်ရမယ်ဆိုရင်တော့ Grok အနေနဲ့ကတော့သူ့ရဲ့ barrier တွေတတိုးလေး charge တွေပိုင်းနဲ့နောက်ပိုင်းကျရင်တော့လာမှာအဲ့တော့ဒီ first starter တော့သူတို့အနေနဲ့ skip ထားတယ်သူတို့ရဲ့ general ကလုံးဝတော့မလာတော့ဗျ user Black Dragon Found သုံးပေးပြီးသားဆိုရင်အနေထားတစ်ခုမှာ Tracer penalty zone နဲ့လာပြီးတော့ထိကြည့်အောင်မလား retribution ကတော့ AC လေးပောက်ခွင့်ရမယ်ဗျเนาะအဲ့တော့ okay ဒီပောက်ခွင့်ရဝိုင်း traction powers ပြန်ပြီးတော့ပေးထားတဲ့ user 2ရဲ့ Dragon Tail Fury ကြိုက်တယ် penalty zone 2 man 3 man လောက်ထိပြန်ပြီးတော့ထိပေးထားဆိုတော့နောက်နေချက်ပြီးတော့ joy alert 5 ပြီးပြန်ပြီးတော့နေနိုင်ဆိုတော့ damage ကတော့မလောက်သေး Christmas Bay ကိုပြန်ပေးထားဆိုတော့ user ကပဲ first net တွေတော့ရရှိထားခဲ့ပါပြီဗျတကယ်ပဲစိုးနေခဲ့တဲ့ user မြန်မာအသင်းကင်တော့လေတကယ် first play တွေယူသွားပြီးတော့ပဲ alligate intro လေးမှာတော့မြန်မာအသင်းတွေလှခဲ့ပြီး alligate intro လှခဲ့တဲ့ဆိုရ moment ကို late game ထိဆွဲခေါ်သွားနိုင်ဖို့ကအရေးကြီးတဲ့အချက်ဗျဒါဘယ်လိုပဲပြော game number 1မှာဆိုတော့သူတို့ alligate နေအဆင်ပြေတယ် late game ရောက်မှသာနည်းလေးတိုင်ပတ်သွားရဆိုတဲ့အနေနဲ့တော့မြန်မာအသင်းအနေနဲ့ရောပြသထားရဆိုတဲ့အချက်တွေကြောင့်ပဲဒီဝဲဒီ game number 2မှာလည်း alligate intro ထိန်းထားနိုင်ဖို့လိုအပ်ပါတယ် Okay join 5 B ပြန်ပြီးနေတာခဲ့တာတော့ user ပြန်ပြီး so good Dragon Tail နဲ့ Fury Dive တွေကြားပါမရတော့ဘူးပြဒီမှာတော့ပြန်ပေးရပြီဒီကလည်းတစ်ဖက်ကတင်းကအလှရှားလေးတွေပို့ဆော့တယ်မြန်မာအသင်းကအဲ့ဘ bro ဆော့နေရကြเนาะအဲ့တော့ဘလို့မှတော့အဆင်မပြေဘူးအဲ့လိုမျိုး3ယောက်သွားခန်းတဲ့ခြေတဲ့တခုမှာကိုယ့်ရဲ့ team mate ကဘေးနားမှာ1ယောက်4ယောက်ရှိမနေဘူးဗျအဲ့ဒါအပြင်မှာဟိုဘက်က2ယောက်ခန်းနေနေတာတခုမှာနောက်အလဲက1ယောက်ပါထပ်ပြီးတော့ဆဲလာခဲ့ဆိုရယ်ပုံစံမျိုးပြန်သွားရတယ်အဲ့တော့ငါတို့ဒီဘာလုပ်မယ်ဆိုရယ် engage plan လေးကိုတော့မြန်မာအသေးတော့ကလိုအပ်သွားပြီဗျဟုတ်တယ် game sense ရာတကယ်မှအရေးကြီးရယ်ဗျအဲ့တော့ချက်တော့ပြန်ပြီးတော့ကြည့်အောင်မယ်တီရီကိုအနေနဲ့စတင်ပြီးတော့သူ့အနေနဲ့ item လေးစပြီးတော့သုံးလာရဲဆိုတဲ့အချိန်တခုမှ level 5နေထားရကြည့်မယ် level 5တစ်ဖက်ကဒီ goal line မှာဆိုလဲ level 5ဆိုတော့ level 5မှာလည်းသွားပြီးတော့ညီညနေရဲဆိုတဲ့အခြေအနေပဲအဲ့တော့ပြန်ပြီးတော့ကြည့်အောင်မယ် chemical separate တောက်လျှောက်တော့ဖြန်းထားပြီးရဲဆိုရင်နောက်မှာ grot လည်း backup ကအစင်တရားရှိပြီးသားမြန်မာမှာသာ backup ကတိတ်ပြီးတော့မရှိရမလေးရှားဘက်ကတောက်လျှောက်ရှိပြီးသားဘာစီက rolling ဝင်လာဆိုတဲ့အချိန်မှာ level flare မှာထားပြီးသားပြန်ပြီးတော့ပဲ AOG နောက်မှာ blind တွေဝင်သွားခဲ့ပြီဆိုရင်နောက်မှာ alert right beat တောက်လျှောက်နေတာဆိုတော့အဖူးကိုစကြရဗျထပ်ပြီးတော့ပဲ kiko ပါ aggressive ဆက်နေနေပဲတောက်လျှောက်ဆိုတော့ပဲ joy လိုက်ပြီးတော့နင်းနေရဆိုရင်နောက်မှာ double kill ထိပါ on နေနေပဲတကယ်မှ damage လည်းနှစ်ကောင်မြန်မာသေးဘက်ကနေပြန်ပြီးတော့ကြာရှုံးသွားတာဖြစ်တဲ့အတွက်တိတ်တော့အခြေအနေကမကောင်း rebel လည်းပြန်ပြီးတော့ခင်းနာပြီးတော့ပဲမင်းနေနဲ့အသေးအတန်ပြန်ပြီးတော့ကန်ထွက်နေရပဲဖြစ်ပါတယ်ဖြစ်တယ်တော့စတက်သွားပြီဗျမြန်မာသေးเนาะတာဘလိုနဲ့ပြန်ပြီးတော့ကြာသွားခဲ့တာမျိုးတော့တွေ့ရတယ်အဓိကနှစ်သိန်းဆော့တဲ့ဘိုင်းတွေမှာတော့မြန်မာအသေးတွေနဲ့နေရလေးတော့လိုအပ်ချက်တော့ရှိသွားပြီဗျဒီ day 5မှာတော့အဲ့တော့ user ချင်းနေပြန်ပြီးတော့ကြည့်နေတယ်Rich လောက်ပြီးတော့ပဲသူအနေနဲ့ပြန်ဝင်လာအောင်ပဲဆိုရင်အနေထားပဲအဲ့တော့တစ်ဖက်မှာလည်း joy ပြန်ပြီးတော့လာဖို့တော့ရှိနေသေးတယ်ဆိုတော့ joy လည်း 5B တွေလာအောင်မလား review ရှေ့တာယာလေးပဲကိုရရှိသွားခဲ့ပြီဆိုရင်ဒီမှာထပ်ပြီးတော့ Yuki ပြန်ပြီးတော့ပေးရမလား Trash Power ထပ်ပြီးတော့ပေးတာ Toshi Fusion စီချာမှာနောက်ကနေ Fury Dive ပြန်ပြီးတော့ပေးတာနေပဲ Farisha တရားတော့ပြန်ပြီးတော့ပေးရအောင်ဒီက Total Fusion စီရှိနေတာဖြစ်တဲ့အတွက်တစ်ဖက်ကဝင်လာတဲ့သွေးတက်မဲ့ဟာတွေအကုန်လုံးတော့ဒီမှာ hybrid effect လေးနဲ့ပဲပြန်ပြီးတော့ထိန်းထားတော့မယ်ဗျOkay ဟီရိုကီနေထားမှလည်းသွားပြီးတော့ပြန်ပြီးတော့ညီသွားပြီဆိုတဲ့အခြေအနေတခုကတော့ဖြတ်တော့တိုက်ထားရဲဆိုရဲနောက်မှာကင်မီရဲ့ damage တွေကြတော့ပြန်ပြီးတော့သွေးလေးတော့ shot ခံထားနေရတယ်မေလည်းတောက်လျှောက်တော့ back တော့ပေးထားနေအောင်မယ်ကိုပြန်ပြီးတော့အခြေအနေတစ်ချက်တော့စောင့်တော့ကြည့်နေရဗျ level ပိုင်းနေထားမှာတော့တာတယ်နှစ်ခါရထားဖြစ်တဲ့အတွက်သူနေနည်းလေးတော့တာချင်တယ်ဆိုတဲ့အခြေအနေပဲတစ်ဖက်က join နေလဲ level 9 level 10ဖြတ်ပြီးတော့တာနေရဆိုတော့တိတ်တော့အခြေအနေကမကောင်းဆိုတော့ဒီပုံစံလေးတွေဒီအချက်လေးတော့မြန်မာအသေးနေနဲ့
ပြန်ပြီးတော့ပြင်ဆင်ဖို့လိုပါသေးရဲ့ကဲတော့ hand strike တွေပါယူတော့ပြီးတော့ခဲ့ပြီဆိုရင်နေထားနဲ့ကျွန်တော်ဖူးကုန်နေနေတော့ဒီချိန်မှာ black win တော့ပြန်ပြီးပြီးသွားပြီဗျာနော်အဲ့တော့ black win ပြန်ပြီးပြီးသွားတာလေးကလည်းဆိုတော့မဆိုးလို့ပြောလို့ရအဲ့တော့ fury dive ပြန်ပြီးဝင်တော့လို့ရှိနေသေးတယ်ဆိုပေမဲ့လည်းအသားလေးပဲပြန်ပြီးထွက်လာတယ်အဒီကလည်းရေး user တော်တော်ကြီး strong တဲ့ထဲပါတော့ပါတယ်ဗျအဲ့တော့ကဲနောက်မှလည်းထပ်ပြီးတော့ကျူရှင်းလိုက်ပြီးတော့ကြည့်ပေးတော့လို့ကြိုးစားတယ်အဲ့တော့နောက်ကလည်း everything နဲ့ heavy cross ဆိုတဲ့ပြန်ပြီးပြထားတော့တတိုးနဲ့ charge ပြန်ပြီးတိုက်ပြီးတာလုံးဝသွေးတစ်စက်နဲ့ပဲပြန်ပြီးပြေးလုံးဝပြေးတော့လဲကိုမကြည့်နဲ့တော့အဲ့တော့ပြေးလိုက်တာပို့ပြီးတော့ကောင်းတယ်အသက်ရှင်နေတော့မှနည်းနည်းလေးအသက်ခံမှုတော့ရှိရဆိုရင်တော့လဲပြီးတော့ပြေးသွားတာပိုကောင်းတယ်ဗျဟုတ်တယ်နောက်ကြတဲ့ချက်သစ္စာဖောက်ပဲဆိုပြီးတော့ပြေးသွားနေခဲ့တဲ့ကီကိုကဒါ hero game နောက်တစ်ခေါက်ထပ်ပြီးတော့ပေးရမယ်ဆိုတော့သူတော်တော်လေးနှိမ့်သွားမှာဗျအဲ့တော့ဒီချင်းလေးကိုတော့တင်းမြင့်မာအနေနဲ့ backup ကပေးရမယ်ဆိုတဲ့အနေထားကိုတော့စဉ်းစားသင့်တယ်နော်အဲ့တော့ချက်တော့ပြန်ပြီးတော့ကြည့်အောင်မယ်တကယ်ပဲ GL လက်ထဲမှာရရှိနေကြတဲ့ user တွေတော့လုံးပြနေတဲ့အချက်တွေလည်းတွေ့ရပြီအဲ့တော့ battle fight တွေမှာပို့ပြီးတော့မြင်ရဖို့အတွက်အလားအလာလေးရောခံစားရတယ်အဲ့တော့ဖူးငုံအပေါ်လေးမှာသွားပြီးခရီးလေးတော့ဖြတ်တော့ရှင်းမိထားပါတော့မယ်ကီကိုကပြန်ပြီး join လာခဲ့တဲ့အနေထားတစ်ခုမှာတော့တာဝါလေးလည်းလိမ့်နစ်ကိုထကောင်းနေဆိုတော့မလေးရှားအသင်းဒီအချက်ကိုတော့ game number 2မှာလည်းထပ်ပြီးတော့ပေးလို့တော့မရတော့ပါဘူးတာဝါဘိုင်းနေပြန်ပြီးတော့ control ရပါလိမ့်မယ်ကဲအဲ့တော့နောက်ကလည်းဒီ tuition လိုက်ပြီးတော့ကြည့်ဖို့တော့စူးစမ်းပါစီ rolling ပြန်ပြီးတော့ထောက်ထားခဲ့ပြီဆိုရင်တော့ gram jar Rapsody Depth ဆိုတာတွေဒီကတော့တတ်တဲ့ရောက်လာခဲ့တဲ့အခါမှာတော့မလေးရှားအသင်းကလည်းဒီတာတဲကိုစလူဖို့အတွက်တော့ကြိုးစားလိုက်မယ်အရင်တော့နဲ့ first နဲ့ second တဲ့လိုမျိုးပေးလိုက်မှမျိုးတော့မဟုတ်ဘူးဗျနောက်ဘက်ပိုင်းကတော့ရတဲ့အသေးကတော့ဒီချိန်မှာပို့ပြီးတော့တာဝါလိမ့်မယ် Black Dragon Fall စတယ်ပြီးတော့ပြောင်းလာခဲ့ပြီဆိုတော့မကြွားရ 5 ပြီးပြန်ပြီးနေတာလို့ရှိနေတယ်တာတဲပိုင်းရောက် UI တွေပဲတော့ဒီထပ်ပြီးတော့ tattoo charge တွေတော့ရှိနေသေးတယ် Trash Pass ပြန်ပြီးတော့ဖမ်းနိုင်ဆိုလည်းမပြီးတော့ကြောင့် Guardian တွေထပ်ပြီးတော့ဝင်လာခဲ့ဆိုလည်းတစ်ဖက်ကရအောင်တော့ပြေးတော့ Fury Dive တွေနဲ့တဲ့လိုက်ဖမ်းနိုင်ဆိုရင်တော့ဒီချိန်မှာ Harness ရောက်တော့ကြာသွားခဲ့တယ် UK တဲ့ကျွန်တော်တာတဲနဲ့ပြန်ပြီးတော့ trade ထားခဲ့ရဖြစ်တဲ့အတွက်နောက်ကတော့အဲ့လောက်ကြီးတော့မကွာသေးဗျလက်ရှိထိတော့ဟုတ်တယ် Granger Hannah Strike တွေတော့စတင်ပြီးတော့ပြီးထားရဆိုအနေထားတစ်ခါတော့ short ထားရဆိုတဲ့အခြေအနေကြောင့်ပဲပြန်ပြီးတော့ကြည့်ရအောင်မယ်ဆိုတဲ့အခြေအနေထပ်ပြီးတော့ပဲဗဒယ်ပိုင်းဆိုင်မှာတော့တင်းမြင့်မှာစတင်ပြီးတော့ဦးစီးလာတယ် rubber လက်မှာခင်းထားပြီးတော့ပဲပြန်ပြီးတော့စေထားရဆိုတဲ့အနေထားတစ်ခုမှာတာဝါလေးတော့သူတို့နေယူချင်သေးရဲ့ဗျ objective ပေးရတာဝါပြန်ယူမယ်ဆိုတဲ့အနေထားတစ်ခုမှာတော့ကိုတော်လေးမှာသွေးနေနေမယ်ရွှေ့ဆွဲတော့ပြန်ပြီးတော့ဖြတ်အမမှာ Granger ပြန်ပြီးတော့ပဲဆိုတာတစ်ချက်နဲ့တောင်မှထပ်ပြီးတော့ပဲကိုပြန်ပြီးတော့ရလိုက်တယ်ဆိုတဲ့အခြေအနေ has claw စတင်ပြီးတော့ပေးထားခဲ့တဲ့ kick ကိုလည်းအရင်တော့ damage ပဲပေးရနေရမှာအစင်းတော့ပြေးမနေဘူးဗျတစ်ဖက်ကမလေးရှားအသင်းလုပ်တဲ့ founder မှာ counter traship boss ဖြတ်ပြီးတော့ဆွဲထားပြီးရဆိုပေမဲ့လည်းဒီထဲမှာကျူရှင်းလေးကတော့ပြန်ပြီးတော့လွတ်လာပါသေးတယ်Okay ကဲတော့ဘာမြဲသူတို့တွေထပ်ပြီးတော့လိုမလဲလော့ထပ်ဘောကတော့ second တော့60တော့လိုအောင်မယ်ဗျအဲ့တော့ဒီ second 60အတွင်းမှာသူတို့နေနဲ့ battle လေးပဲစိုက်ကြည့်သေးလားနောက်ဘက်ကတော့အရင်မှာကွာတော့ဗျနော်အဲ့တော့တပြေးနေတော့တောက်လျှောက်တော့ပြန်ပြီးတော့လိုက်လာပြီမြန်မာအသေးအဲ့တော့ပေါ်မှာလည်းသွားပြီးတော့ကြည့်ရစမလဲယူဆောင်ဖြစ်တဲ့ယူဆောင်တော့ ASAP ပြတ်ဖို့ကတော့ခက်မယ်အလော်5 beat နေပြီးတော့ပြန်ပြီးတော့ ထွက်သွားခဲ့ပြီဆိုတော့ Okay မလေးရှားအသေးဒီချိန်မှာမွန်ကတော့တောက်လျှောက်တော့ပဲသွေးတော့ပြန်ဖြည့်တာဗျ level တော့10ထိတော့ရောက်ရှိနေခဲ့ပါပြီသူလိုချင်တာလည်းတာဝါဖြစ်တဲ့အတွက်သူလိုချင်တဲ့အရာရပြီးတော့လည်း join နဲ့ပြန်ပြီးတော့ back ထားတယ်အဲ့အချက်တွေတော့မြန်မာပြည်နယ်စဉ်းစားမယ် AOG ပေးထားပြီးသားဒါပေမဲ့လည်းတူမန်ပြန်မဖမ်းမိတာဆိုတဲ့အနေအထားတစ်ခုမှာတော့ကိုပြန်ပြီးတော့ပဲအရှိမတော့ defense လုပ်ပြီးတော့လုပ်ပေးနေတော့မယ်ဆိုတဲ့အခြေအနေမှာတော့ကီကိုလည်းပြရဖို့အတွက် position ယူဖို့တအားခက်နေဆိုတဲ့အချိန်အဲ့ဒါကိုလည်းမလေးရှားဘက်ကကောင်းကောင်းသိရဆိုတော့ထပ်ပြီးတော့ဒီအချိန်ကိုဆွဲဆက်ထားတာရမြန်မာအသင်းနေနဲ့နည်းနည်းလေကိန်းမရလာမယ်ဆိုပို့ပြီးတော့အချိန်ပြန်ပြီးတော့ချုပ်တော့မှအမှပြန်ပြီးတော့ပဲမာထားမျိုးရှိပေမဲ့ဓမိပိုင်းဆိုင်ရာမှာဆိုရင်တော့ဘက်ကကလည်းလိုနေပါသေးရဲ့ဆိုတဲ့အချိန်တစ်ခုတယောက်တည်းပဲကြိုလာခဲ့တဲ့အလေးရာနေရာလုံးကပြန်ပြီးတော့ damage တော့ပေးနေလို့ပဲဆိုမှလက်flare ဖြတ်အမမှာတော့ကီကိုတော်လေးမှာအန်နီယများနေတယ်ပဲအဖူးပါပြန်ပြီးတော့အန်နီယများနေဆိုအခြေအနေတစ်ခုမှာ capital security တောက်ချဖြတ်ထားပေးနေနေပဲဒီ battle လေးမှာတော့ပြန်ပြီးတော့ကွဲသွားခဲ့ပြီဒီကတော့ဒီ lock battle ကိုပဲထပ်ပြီးတော့ဆိုင်ရမယ့်သဘောပဲဗျ Okay lock battle ဖြစ်ပြီးဆိုင်ရမယ်ဆိုရင်ဒီထားကူမှာ 5-5 ဆိုတဲ့ situation ပဲဒါပေမဲ့ Falcon ပြန်ပြီးတာဝရရှိနေသေးတယ်ဆိုရင်တော့ဒီ Falcon အသေးနဲ့ဘယ်လိုမျိုးတာကိုပြန်ပြီးဆော့သွားနိုင်မလဲပြီးဒီချိန်မှာ harness တွေတော့ glowing one တော့ပြန်ပြီးပြီးလာခဲ့ပြီ joy လာဖို့ကတော့နည်းနည်းလေးတော့လမ်းနေသေးတယ်ဆိုရင်တော့ကိုစီးနဲ့ဆိုတော့ joy လာဖို့ကလွယ်ပါမလားတစ်ဖက်မှာလည်းဒီနေ့ပြန်ပြီးကြည့်ရဆိုတော့ grand jar ပဲလော့ရောက်ယူသွားခဲ့လို့ကိုပါသေးသွားပြီယူဆောင်မှကြာပြီနောက်ရောက်ဒေါင်းသွားပြီဆိုရင်နေတာ joy ထက်တိုက်စားရဆိုရင်တော့ဖုန်းကမှကြာပြီထပ်ပြီးတော့ကြည်ထားရဆိုရင်တော့ array တောက်ရှော့ပစ်ထားရဆိုတော့ grow ထက်ကြာနောက်ဆုံးတစ်ကောင်မှထပ်ပြည့်နေမှာချင်းမောမလေးရှားသေးရရှိသွားခဲ့ပြီဆိုတော့မြန်မာအသင်းနဲ့လော့လဲပေးရတယ်ချင်းမွိုက်ပါပေးလိုက်ရတာဖြစ်တဲ့တော့လုံးဝဘယ်ထဲကြီးကြာသွားပြီဗျကီကိုလိုက်ပြီးတော့အိမ်နဲ့အချက်တွေကိုလည်းဂိမ်းအားလီဂိမ်းမာတွေကသူတို့အနေနဲ့တွေ့ထားခဲ့စမယ်ဒီလိုမျိုးဘက်ထဲမှာလည်းသူတို့နေပြင်ဆင်ထားခဲ့ရမျိုးတော့မရှိဘူးတင်းမလေးရှားအနေနဲ့လည်းဗတ်ထဲဆန်တဲ့ပုံစံတွေကတကယ်လှရပြလိုအပ်နေတဲ့ objective ကို join နဲ့နည်းနည်းလေးဝေးတဲ့အချိန်မှာတကယ်ပဲ damage ရှိတာဖြစ်တဲ့ granger ပြန်ပြီးယူပေးခဲ့တာမျိုးတွေပြောလို့ရှိရင်ဒီတစ်ခါက grow tectonic charge တိုက်တာတွေ penalty zone နဲ့တော်တော်လေးမှသွားပြီးတော့ကောင်းနေမလေးရှားအသင်းဆိုတော့လေဒီအသင်းကိုမြန်မာအသင်းရဲ့ draft ကမနှိမ့်တာတော့မှတော်တော်လေးမှတိုင်ပတ်နေတဲ့အခြေအနေတော့စပြီးတော့ဖြစ်နေပြီအဲ့တော့ log ကဒီ site လေးမှာပါကင်တာကြီးတက်လာပြီရှိနေပါစပြီးတော့ရမယ်ဆိုတော့မလေးရှားအသင်းအများကြီးတက်သွားအောင်ပါ
အဲ့တော့ကြည့်ရမယ်အဲ့တော့ရှီအလကားလေးတော့သူတို့ကွဲသွားပြီဗျာအဓိကအရှိမမေဂါခရီးတက်သွားတယ်တက်တော့မှတန်ပြီးတော့ပဲ penalty zone လေးမှာတန်ပြီးတော့ပေးတာ everything နောက်ကနေပေးပြီး gross shot ဂါရီရဲ့စီးသွားလိုက်ပြီဒါပေမဲ့အရှိမချက်တကယ်ကိုတော်တော်လေးသွေးတော့သွားပြီဆိုတော့မှ sky pacer stand နဲ့တန်ပြီးတော့ဖျက်သွားပြီဆိုတော့ grand ကြောင်ပြေးကြည့်တာ petrify ဒီမှာ grand ကြောင်ဒီကောင်တော့ shut down game ပြန်လာပြီးတော့ရရှိလိုက်တာဖြစ်တဲ့အတွက်မစိုးဘူး2 man လောက်ထိပြန်ပြီးတော့ကြောက်သွားမလေးရှားအသစ်တော့ပြန်ပြီးတော့ counter attack လုပ်ဖို့တော့ကြိုးစားကန်ကောင်းတာတခုကမေဂါတော်မပေးလိုက်ရဘူးဗျာဒါတောင်မှလေလော့လုံးဝသွေးအပြည့်နဲ့မေဂါပြေးရိုက်တာအဲ့ဒီရှေ့မှာမေဂါ critical wave ရှိနေတာဖြစ်တဲ့အတွက်အဲ့ဒီ critical wave ကိုကျိုးနေနဲ့ရှင်းလိုက်ရတဲ့အခါမှာမေဂါရှီရကုံသွားတယ်အဲ့ချိန်မှာလော့ကသွေးပြည့်နဲ့လာတယ်ဆိုပေမဲ့လည်းဘာမှတော့ဆက်မဖြစ်သွားရင်လည်းဒီမှာထပ်ပြီးတော့ item တွေမှာပြန်တက်လာတာဗျာအဲ့တော့ theory ကိုစီမှာ Basker Fury ရလာပြီအဲ့တော့ crit effect ကစတင်ပြီးတော့ပါလာမယ်အဲ့တော့ဒီ crit effect ဒီတစ်ဖက်ကပြော့နေတဲ့ဒီပြောမယ်ဆို join တို့ပြီးတော့ granger တို့ဒီ damage ကိုခံနိုင်ဖို့ခက်တယ်ပြီးရင်တဖြည်းလေးခင်းရောက်လာရင် arithmetic ပြန်ပြစ်တဲ့ damage ကို granger ခံနိုင်မှာမဟုတ်ဘူးနေရှာရပြောမယ်ဆိုတော့ granger တက်တဲ့ပြစ်တဲ့ hero ဖြစ်တာဖြစ်တဲ့အတွက် arithmetic လိုမျိုးပြင်းနဲ့ပြစ်တဲ့ hero မျိုးရှင်းပြစ်ဖို့ဆိုတာနည်းနည်းခက်သွားလိမ့်မယ်ဗျတောင်ကပိုင်းဆိုင်မှာတော့အားနေချက်လေးတော်လေးမှရှိရဗျဒီအချိန်တစ်ခုမှလည်းမလေးရှားဘက်ကပေးထားတာတလုံးကပေးထားတာတိတ်တော့မလွယ်ဘူးဆိုတဲ့အချိန်นี้မွန်တောက်လျှောက်တော့ကြည့်ပေးနေရမျိုးရှိတယ် grow attention တောက်လျှောက်တောင်းပြီးသားပဲ fashion post ညလေးလွယ်သွားဆိုတဲ့အချိန်တစ်ခုမှအလဲရပြန်ပြီးတော့ပဲသွေးပြည့်နေတော့ရှိနေတော့မဲ့ဆိုတဲ့အချိန်นี้ဒီချိန်မှာပြန်ပြီးတော့စုနေခဲ့ဆိုတင်းမြန်မာပန်နီဆိုဝင်လာခဲ့ပြီဆိုတော့လွယ်နေရမှာမဟုတ်ဘူးများမေတောက်လျှောက်တော့အန်နီအများနေနဲ့ပဲထပ်ပြီးတော့ပဲ queen ပြန်ပြီးတော့ပြစ်ထားပြီးအလှမှာသူ့ရဲ့ AOG ကသူ့ကိုယ်သူစေ့ဖို့အတွက်ပဲအများန်းသုံးနေတဲ့အချက်တွေကတော့တိတ်တော့အဆင်မပြေလာဘူးတကယ်ဗဒယ်ဆိုင်မဲ့အခြေကြ AOG မရှိတဲ့ timing တွေကလည်းတော်တော်လေးမှဒုက္ခရောက်တယ်ဗျ Okayစပိန်တွေအများကြီးစားပြီးတော့မှပြန်ထွက်သွားဖို့တော့လိုရတယ်ဗျာအဲ့တော့ရှာလိုက်တခုခုလှုပ်ပြီးမှတော့ရလိမ့်မယ်အဲ့တော့ကဲအောက်မှာလည်းချိုးနေတဲ့ grok နေနဲ့သွားပြီးတော့ကြီးရပေးရဲ့အခြေအနေတွေရှိတယ်လို့တစ်ဖက်မှာလည်း join နေတဲ့ lane တွေပါပြန်ပြီးတော့တော်တာတော့မယ်ခုနလိုပဲဗျာသူတို့က lane တာကြီးနဲ့ပြန်ဆော့မယ်ဆိုတဲ့အခြေအနေမျိုးလေးတော့ပြန်သွားရတယ်ကဲတော့ဒီချိန်မှာ main ဘာပြန်ထပ်ပြီးတော့လုံနိုင်အောင်မလဲgrok နေနဲ့တော့ဒီချိန်မှာတတူးနေချရှိလည်းရှိတယ် Trisla penalty zone တွေလည်းရှိတယ်အဲချက်ကတော့ကျွန်တော်မြန်မာသေးတယ်နည်းနည်းလေးသတိချက်ဖို့တော့လိုတယ်ကဲတော့တစ်ဖက်မှာလည်းတခါတည်းပဲလောတော့ try တကယ် join ရှိတကယ်ဆိုတဲ့ကာလတွေမှာဒီ join နေတဲ့ vibe ဆက်ပြီးတော့လုံပါလဲ Malaysia Vs Shiro ပြန်ပြီးတော့ပပပေးရဆိုတဲ့မှာနောက်နေလဲ grok တတူးနေပြန်ပြီးတော့တိုင်းပေးတာဆိုတော့ two man ပြန်ပြီးတော့တားပေးတာတော့မဲ့ granger နောက်ကနေတဲတယ်ပဲလိုက်ပြီးတော့ပြစ်နေခဲ့ဆိုတဲ့မှာ user black dog ကို phone နောက်ကနေထပ်ပြီးတော့ထိပေးတာဆိုတဲ့မှာ one man ပဲထပ်ပြီးတော့တားပေးတာတော့မဲ့ဒီချိန်မှာ grok တတူးနေချရှိမရှိတော့ဆိုတော့ user တောက်ရှောက်တော့တိုက်တာ granger ဂါရီကနေပဲပြန်ပြီးဝင်လာ everything land မှာပြပြပြကျွားလည်း5 minute ပြင်းနေတာလေဆိုရင်တော့ everything စတယ်ပြီးကြောက်သွားခဲ့တယ်တိတ်တော့မကောင်းဆိုရင်တော့နောက်ကနေအဖူးပါထပ်ပြီးကြာ2 man နောက်ကနေမေပါကြောက်သွား3 man ကိုပါထပ်ပြီးပေးရမယ်4 man မိုးမှာကြတော့မှာမိုးပဲရှိတော့ဆိုရင်တော့ဒီမိုးကိုတော့တွေ့နေတဲ့လုံးဝတော့ဖြတ်ဖို့တော့စိတ်ကူးမရှိဘူးမလေးကနေဒက်တက်ပြီးအိမ်မပြန်ပြီးရောဆိုတဲ့အခြေအနေလောက်ပဲဗျအဲ့တော့ grow ပါထပ်ပြီးတော့ပေးရအောင်မလားဒီချိန်မှာတော့ user တယောက်တည်းပဲဆိုရင်ဒေတာတခုပါ user တယောက်တည်းပဲထပ်ဖြတ်ဖို့စူးစမ်းနေတယ်ပဲ team wide second team wide ကြီးပါပေးခဲ့ရပြီဆိုတော့ကဲကျွန်တော်မြန်မာသေးစိတ်မကောင်းစွာနဲ့လေဒီအချိန်မှာလည်းထပ်မရှုံးနေတယ်ပဲ2-0ဆိုတဲ့ result နဲ့မလေးရှားသေးဥဆောင်သွားခဲ့ပြန်ပါပြီဗျ join ဝင်တဲ့ပုံစံကြီးကတကယ်မှစောက်ရောက်မှမိုက်တာဗျအဓိကအဖြစ်တော့သူလော့ကို fake lock ခေါ်လိုက်တယ်ကွာပြီးတော့ဒီအသင်းကအဲ့ဒီ Titanic charge တွေ penalty တွေဝင်တဲ့အချိန်မှာသူကလုံးဝတောက်လျှောက်ဟိုးဝေးရတယ်ပတ်ပြီးတော့ backline တွေကဝင်လာခဲ့အဲ့မှာကီကိုတို့ရောအဖိုးတို့ရောတောက်လျှောက် damage ထိလိုက်အကုန်စကြတာဗျဒီဘက်တည်းကတော်တော်လေးမှစိုးတယ်နော်အဲ့ဒီအချက်တွေကိုလည်း join နေပါဘန်းမဲ့ဆိုဘန်းလို့ရပါတယ်ဆိုတော့ဘန်းတဲ့အချက်တွေကြောင့်ပဲဒီ pressure တွေကိုခံစားလိုက်ရတာဗျတင်းမြင့်မှာလည်းဟုတ်ပါတယ်ကဲတော့မြန်မာအသင်းအနေနဲ့လုံးဝ2-0ဆိုတဲ့ result နဲ့ရှုံးနေတယ်ရပြီဆိုတဲ့အနေထားတစ်ခုပါသူတို့အနေနဲ့ပြန်ပြီးတော့နိုင်မယ်ဆိုရင်တော့ reverse sweep ပြောဖြစ်မယ်ဒီမှာမဟုတ်ဘူးကျွန်တော် game number 3တွေเนาะပြန်နိုင်ခဲ့လို့ game number 4တွေဆက်သွားခဲ့ရရင်တော့မှတစ်ဖက်သေးကလုံးဝခြေတလန်းမရှိလို့ပါတော့တယ်အဲ့ဒီခြေတလန်းမှာပဲသူတို့တွေနဲ့မလေးရှားအသင်းကိုအကောင်းဆုံးပဲရက်တက်နိုင်မှာလားဒါမှမဟုတ်မြန်မာအသင်းကပဲရှုံးနေသွားပြီးတော့ကြိုကြေးတစ်စိတ်ကိုတွားရောက်ပြီးတော့လှူရမှာလားဆိုတော့မကြခင်ဖြေရတော့သိရတော့မှာပဲဟုတ်ပါတယ်မကြခင်အဖြစ်သိရတော့မှာဖြစ်တဲ့အတွက်လည်းအဲ့ဒီမကြခင်ပွဲစဉ်နဲ့တူပဲပြန်လာခဲ့ပါမယ်
Okay ပါအားလုံးစောင့်ဆိုင်နေတဲ့ game number 3တကယ်လို့ပဲမြန်မာအတွက်ပြန်ပြီးအရေးကြီးလိုအပ်နေတဲ့နိုင်ပွဲတစ်ခုပြန်လည်ပြီးရယူပြီးတော့ပဲ game number 4ထိသွားနိုင်မလားဒါမှမဟုတ်ရှင်မလေးရှားအသင်းတကယ်မှကောင်းတဲ့ position တွေ decision making တွေနဲ့ပဲ game number 3ကိုထပ်ပြီးအနိုင်ရုံးမလားဆိုတာပဲကြည့်ရအောင်မယ်ပွဲစဉ်တစ်ခုတော့ဆောက်လုပ်လာပြီးဖြစ်ပါတယ်အဲ UNS တို့ဘာစီယာတို့တော့လုံးဝမပေးဘူးသေးလားမလေးရှားအသင်းနည်းနည်းတော့ဟိုမွန်နည်းနည်းကြောက်တယ်အဒီကသူတို့ပေးတယ်ဆိုရယ် hero တွေကကြတော့အဲ့လိုမျိုး user အောင်လို့လောက်ကြည့်တော့သူတို့လက်ခံလို့ရတယ်ဆိုရယ်အချိန်မျိုးသွားတယ် user အောင်လို့ airlay ဆို soft ဆိုရယ်ပုံစံမျိုးလေးသွားရတယ်နောက်ပွဲရှိပြီဗျအဲ UNS ကိုလုံးဝမပေးတာပေးလေသူတို့နေနဲ့ဖြည့်ရှင်းစရာသူတို့ရဲ့ draft မှာမရှိတာလားတော့မသိအဲ့တော့လက်ရှိမှာဖူးကောင်တကောင်ထပ်ပြီးတော့ဘန်အောင်ပဲဆိုတော့သူတို့ဘန်နေကြအတိုင်းလေးပဲနောက်ထပ် Harabusa လေးပဲဘန်သွားမလား game number 1မှာလဲ Harabusa စိုးရတာအဲ့တော့ကြည့်ရမှာပဲ game 2မှာလဲ join ရတစ်ချောက်စိုးပါနောက်ဆုံးပတ်တယ်ဆို join တစ်ချောက်လုပ်ပေးခဲ့ရကွာကြာအေးတော့သူလုပ်ပေးဖို့အတွက်လဲအဲ့ဒီတစ်ဖက်ကဒီ grow တွေပဲဖွင့်ပြတော်လေးမှလှရဗျအဲ့တော့ဒါ East လေးကိုပဲအဖိုးရဲ့ hero သူအနေနဲ့ပြန်ပြီးတော့ပဲသူကိုယ်တိုင်ပဲ banner ဆိုတဲ့အခြေတစ်ခုမှာတော့ပြန်ပြီးတော့ပဲကြံမယ် Queenie ဘာထပ်ဘယ်အောင်မလဲယူဆောင်ဘယ်အောင်မလားကရုကချဘယ်အောင်မလားပြန်ပြီးတော့ကြည့်အောင်မယ်ဒါမှမဟုတ် game တွေပါရောအဖိုးရဲ့ hero တွေပြန်ပြီးတော့ပိတ်အောင်မလားကြည့်ရပါဦးမယ် Okay အဲ့တော့ကျွန်တော်ဒီချိန်မှာ Queenie ဘာလိုမျိုး hero မျိုးတွေအဓိကထားပြီးတော့ ban သွားအောင်မလဲဒါလေးလည်းကျွန်တော်ပြန်ပြီးတော့ကြည့်အောင်မယ်အဲ့တော့ Queenie ဒီမှာလည်းနော်နည်းနည်းလေးစဉ်းစားတာတော့ရှိမှာပဲလက်ရှိမှာတော့သူတို့နေနဲ့အများကြီးလုံနေအောင်တော့မဟုတ်ဘူးပြပါဆိုတော့သူတို့ကနံပါတ်အသားစီးရတာတဲ့အသေးသေးဖြစ်တာဖြစ်တယ်အဲ့တော့ဒီမှာကျူရှင်တကောင်တော့ဘယ်ရပြီးတော့ပဲ first pick စတဲ့မျိုးရရှိလာကိုကိုအနေနဲ့ okay ကိုဘလို hero မျိုးတော့ဘယ်လိုက်မလဲနော်ပစ်လိုက်မလဲ first pick ရတာခဲ့ဆိုတော့တန်လေးပဲဆော့လိုက်မယ်ဆော့ပါသူဆော့နေကြပုံစံတွေပဲဆော့တယ်အဓိကကတော့ဟုတ်တယ်သူ objective တွေထက် jungle တွေဆော့ပြီးတော့တမျိုးတစ်ပုံပြောင်းလဲမယ်ဆိုရင်တော့ဒါ game ကြည့်ရအပေါ်မှာလဲပို့ပြီးတော့လဲပြောင်းလဲမှုတွေပေါ်လာလိမ့်မယ်ဘာလို့ဆိုတော့သူ့ရဲ့ဒီသူဆော့နေကြပုံစံကြောင့် assassin တွေတောက်လျှောက်ဆော့တာ objective တွေ jungle တွေကလည်းအရင်ဒီ draft တွေနဲ့လိုက်တယ်ဆိုမှလည်းတိတ်ပြီးတော့လဲလုံးပြနေတာမျိုးရောမရှိတော့လဲဆော့နေကြတိုင်းပဲ run ဆော့သလိုပဲဆော့လိုက်ကြမယ်ဆိုရဲနောက်မှာကီမီမဘန်ဦးဆိုတဲ့အချိန်တစ်ခုမှာတော့မလေးရှားဘက်ကနေဆက်ပြီးတော့ယူရဖို့တော့ရှိတယ်ကရုကချာပါလွတ်နေသေးရဆိုတဲ့အချိန်တစ်ခုမှာတော့တမျိုးတစ်ပုံတော့ပြန်လည်ပြီးတော့မလေးရှားဘက်ကနေတော့ယူအောင်မယ်ဆိုတဲ့အချိန်တစ်ခုပဲဗျအဲ့တော့ကျူရှင်းနေပါလေတို့အများနဲ့ first page ယူပေးမယ်ဒီပွဲစဉ်မှာတို့ကိုယ်တိုင်ပဲဘန်ပြီးတော့ပေးလက်မကန်ဆိုတဲ့အချိန်တွေမှာပဲကီမီတခါလေးယူရလိမ့်မလားကြည့်ရပါဦးမယ် Okay ကဲတော့ကီမီOkay ကီမီတော့ထွက်လာခဲ့ပြီဆိုတော့မှဟုတ်ရော Fredrin နဲ့အဲ့တော့ Hamza ပိုင်းတဲ့ပိုင်းမှာတော့ပြဿနာစတတ်သွားပြီးတော့သူတွေနဲ့objective ရှိပြီးတော့ retrieve လုပ်ရတယ်ဆိုတော့ပိုင်းမှာလည်းတစ်ခါက erasure ထိပြီးတော့ retrieve ပေါက်လိုက်မယ်ဆိုရင်တော့ပြောမယ်ဆိုရင်ဒီ Hamza တွေနဲ့ objective ပိုင်းမှာလည်းနေသွားနိုင်တယ်ဗျအဲ့တော့ကျွန်တော်ဒီရောtheory နဲ့ဖူးငိုသူတို့တွေနဲ့ချက်မှန်ပြီးတော့ယူပေးရအောင်မယ်ဆိုတော့ Mage ကတော့နည်းနည်းတိုင်ပတ်သွားပြီဗျ If လည်းမရှိဘူး Juicy လည်းမရှိဘူး Gaming လည်းမရှိတော့ဆိုရင်တော့ Mage ကိုဘယ်လိုယူမျိုးပြန်ပြီးတော့ယူရမလဲ Fast Side ပိုင်းကြောင့်လည်းမလွယ်ဘူးဗျ Gaming နဲ့ Torsion Power ပြီး Fast Side Air Strike တဲပြီးတော့ပြတ်မှာဆိုတော့ဒါကလည်းကျွန်တော်ပြန်ပြီးတော့စဉ်းစားစရာပဲအဲ့တော့မလိမ့်လေးမှာကျွန်တော်တေချာပြန်ပြီးတော့ကြည့်ရအောင်မယ်ဗျ Theory ကိုဟုတ်တယ်သူတို့ကိုယ်လည်း If ကိုဘန်လိုက်တာဖြစ်တဲ့အတွက်ဒီချိန်တစ်ခုမှာတော့ Mage lane မှာတော့အရင်တော့မကြံတော့ဘူးပါစာရီပိုင်းတော့ပဲကြံမယ်မဒါမှာဆိုရင်တော့အဲ့တော့ပြောနေခဲ့တဲ့ Fasa တကယ်ပဲဖုန်းကောင်နေနဲ့ပိတ်လိုက်တယ်မလား High Law တွေပိုင်းလဲဒီချိန်တစ်ခုမှလည်းပြန်ပြီးတော့ကြည့်အောင်ဆိုတော့ Okay High Law နဲ့ Fasa တကယ်ပဲယူရပြပြောရမယ်ဆိုရင်တော့ crowd control နဲ့ဆိုတော့ High Law ကတော့အရင်သဘောကျကြတော့မကောင်းhigh ဘူဇာဝင်ပြီးတော့ပိုင်းမယ်ဆိုရဲအခြေတစ်ခုမှာ high law raking ပြီးတော့ momentum တော့ပို့ပြီးတော့ boost ပေးလို့ရရဲဆိုရဲအချက်လေးတော့ရှိရဆိုရင်လည်းတစ်ဖက်က fat win တွေပိုင်းရဲ့ draft မှာထပ်ပြီးတော့မာတဲ့ hero တွေထပ်ပြီးတော့ထုတ်လာမယ်ဆိုရင်ပို့ပြီးတော့ဆိုရဲ Esmeralda တွေပိုင်းလည်းဒီချိန်မှာလွတ်နေသေးတာဖြစ်တဲ့အတွက်နည်းနည်းလေးစိုးရင်ဘူးတော့ကောင်းနေဆိုရဲအခြေပါပဲတကယ်မှအရေးကြီးတဲ့ game မှာတွေ့ဖြစ်တဲ့အတွက်လည်းပို့ပြီးတော့လည်း dropping ပိုင်းမှာစကားပြောရမှာပါကဲတော့ဒီချိန်ပါတကောင်ထပ်ပြီးတော့ပေးရအောင်မယ်ဆိုရင်တော့မှာသူတို့နေဘယ်လိုမျိုး hero မျိုးပစ်လာမလဲonline လာပူလပူးဆိုတော့ကောင်းတော့ကောင်းတယ်ဗျအဲ့တော့ Fasa နေစရာတော်တော်လေးပြောက်သွားပြီ Ferry ကိုလည်းကြောက်ရအောင်မယ် KBA Traction Pass ကိုလည်းကြောက်ရအောင်မယ်အဲ့တော့မှလပူးရဲ့ Brave Fight နဲ့ Surprise ဝင်လာတာတွေလည်းကျွန်တော်ဒီကြောက်ကအောင်မယ်ဆိုတော့ကြောက်ကြတွေကတော့ Fasa ကြီးမှာအများကြီးပဲ position ကတော်တော်လေးဟိုမှရတော့မှာအဲ့တော့ signature hero မလို့အဖိုးကိုယုံလို့ရတယ်ဆိုပေမဲ့လည်းတစ်ဖက်ကပြစ်လာခဲ့တဲ့ကောင်တွေကောင်တော့လည်းကြောက်စရာတွေကြီးပဲဗျအဲ့တော့နည်းနည်းလေးစိတ်ပူရပြီအဲ့တော့Fasa အတွက်တမျိုးစိတ်ပူရမယ်ပြီးရင် Hamza အတွက်လည်းထပ်ပြီးတော့စိတ်ပူရမယ်အဲ့ဒါမှသူတို့အနေနဲ့ grand jar ပြန်ပြီးတော့ပိတ်ထားလိုက်ပါသေးတယ်တော့ဂိမ်းထဲမှာ3မှာချုပ်ပြီးတော့ပိတ်နေရဟေ့ညီမသေးအနေနဲ့ကတော့ပြောလို့မရပါဘူးကီကိုနေရလဲဟီရိုပူကတော့ကျဲဆိုတဲ့ player ထဲမှာသွားပြီးတော့ပိုက်ဆိုတော့အရင်တော့စိတ်ပူနေတာမကောင်းဒါပေမဲ့လည်း
ပြန်ပြီးတော့ benefits လေးစတင်ပြီဆိုရင်နောက်မှာတော့ grab okay ညီမသေးနေနဲ့ပိတ်ထားနေနေပဲဒီချိန်မှာ tectonic charge တွေသူ့ရဲ့ဖြတ်ပြီးတော့ဝင်တိုက်တာတွေမျိုးတော့ထပ်ပြီးတော့မြင်တွေ့ရမှာတော့မဟုတ်ဘူးကတော့ကစားတော့ဒီချိန်မှာလွတ်နေသေးရဲ့ဆိုတော့အခြေအနေမှာတော့ Farisha နောက်ဆုံး benefits တွေမှာနေရာယူသွားလိမ့်မလားဒါမှမဟုတ်ပေးများကြိုက်မလားတစ်ချက်တော့ပြန်ပြီးတော့ကြည့်ရမယ်ဒီ high dog က wrong လဲဖြစ်သွားနေတယ်ဗျ wrong မှာဆော့မယ်ဆိုလဲ high dog က wrong solid တော့ရှိရပေါ့နော် wrong နဲ့ပို့ပြီးတော့လိုက်တယ်ဆိုရဲအခြေအနေတစ်ခုမှာတော့ထပ်ပြီးတော့လဲအမားတကောင် asma driver တော့လွတ်နေသေးရဲ့ဆိုတော့ပြန်ပြီးတော့ပဲပိတ်လေအောင်မလားခဲတော့ဒီချိန်မှာလဲတကောင်ပြန်ပြီးတော့ပိတ်ရအောင်မယ်ဆိုရင်နောက်မှာဘယ်လိုဟီရိုမျိုးကိုသူတို့နဲ့ရွေးချယ်လာမလဲ Farisha အချိန်တော့ပြန်ပြီးတော့ကြည့်အောင်ပဲအဲ့တော့ Farisha တွေနဲ့တော့ဒီချိန်မှာတကောင်ပြန်ပြီးတော့ပိတ်ရအောင်မယ်ဆိုတော့ okay အဒီကတော့ဒီပွဲစဉ်တွေမှာလိုအပ်နေသေးရလဲတစ်ဖက်မှာဂျိုဒီ site လေးနှစ်ဖက်ပြအဲ့တော့ user မှာထပ်ပြီးတော့ပိတ်တာ user တော့နည်းနည်းတော့ စိုးရတဲ့မှာပါတယ်အဲ့တော့okay user နဲ့ပါပိတ်ပြီးသွားဆိုတော့ကျွန်တော်မြန်မာအသေးဘက်က offlane ကိုဘာလေးနဲ့ပြန်ပြီးတော့ထွက်ရမလဲခုနအတိုင်းဆိုရင်တော့ဒီလက်ပူးတွေပါဆော့ပြီးသားဘာတွေလွတ်သေးလဲဆိုတော့အားလုံးတွေပါတော့ပြန်ပြီးတော့လွတ်နေသေးတယ်အားလုံးလွတ်တယ်ဆိုပေမဲ့လည်းဒီ draft ကကြတော့အားလုံးနဲ့အရင်လိုက်မနေဘူးဗျအားလုံးလွတ်တယ် asma တော့လွတ်တယ်ချက်တော့ပြန်ပြီးတော့ကြည့်အောင်မယ်ဆိုတဲ့အချိန်တစ်ခုမှာတော့pick up ဘိုင်းတွေမှာပါလာရမလေးရှားဘက်ကနေအဓိက fasa ဝင်ပြီးတော့ position ယူရမှာတွေတအားခက်တယ်ဒီလပူရဲ့ surprise attack တွေ factory ရဲ့ဒီ erection တွေထပ်ပြီးတော့လဲချောင်းရဲ့ the wheel dragon တွေ fasa တော့ကျိတ်မိပြီးတော့ခံရတာဒါပြင် higher busa ပါသွားပြီးတော့ချုပ်မိတာဗျအဲ့တော့စိုးသွားပြီ drop ဘိုင်းတွေမှာလဲစကားပြောနေကြတယ်မလေးရှားအသေးနေရတော့ထပ်ပြီးတော့သူတို့အနေနဲ့ချောင်းပိတ်တာတွေပါထပ်ပြီးထုတ်လာနေနေပဲဒီချိန်မှာမြန်မာအသင်းနှစ်ကောင်တစ်ခါတည်းပိတ်ရပါပဲဖြစ်ပါတယ်သူအနေနဲ့လွတ်နေသေးရဆိုရအနေထားတစ်ခုမှာပြန်ပြီးတော့လေဂိုးလိမ့်မှာကြည့်မယ်ဆိုတော့ fighter ဂိုးလိမ့်တွေပဲထပ်ပြီးတော့ထုတ်လာအောင်မယ်တော့ထင်တယ်ဘာလို့ဆိုတော့ဒီမှာ Masman ဘိုင်းကင်မယ်ဆိုတော့နည်းလေးတော့ပြော့ရဆိုရအချက်တွေကို game မှာ1 2မှာခန်းစားခဲ့ရပြီဆိုတော့ game မှာ3မှာလည်းကီကိုအနေနဲ့ကတော့ ace box လေးပဲထုတ်ထားနေတယ်ပဲနောက်ဆုံးမြမွန်ဟုတ်တယ်တောက်လျှောက်လွတ်နေတဲ့ asma လေးကိုပဲအဲ့တော့ပြလိုက်တယ်အဓိကသူ့ရဲ့ star လေး form ဝင်မယ်ဆိုရင်တစ်ဖက်ပြန်ပြီးတော့ဒီတစ်ဖက်ကမလေးရှားဘက်ကအချိန်တစ်ခုတော့တောင်းခံထားနိုင်မယ်လေကင်းရောက်ရင်သူ့ရဲ့ defense ဘိုင်းနေပြန်ပြီးတော့ damage ဘိုင်းဆိုင်တွေရှိတတ်တာလည်းပို့ပြီးတော့မာလာမယ်ဆိုတဲ့အခြေအနေလေးတော့ရှိပါတယ်ကဲတော့ asma radar လေးကပြန်ပြီးတော့ယူလာပြီးတော့တစ်ဖက်မှာလည်း goal line ကိုလုံးတော့ပြန်ပြီးတော့သွားအောင်မယ်ဆိုရင်နေထားပြသူတို့ပြန်ပြီးတော့တွားလိုက်တာကြတော့ဒီ ace box တွေပါရကြတော့ဒီ fighter မျိုးပြန်သွားပြီးတော့ asma radar ဒီ goal lineပြန်ပြီးတော့တွေးရဆိုရပုံစံလေးနဲ့တူတယ်ဒီဘက်မှာသွားတဲ့အတိုင်းဆိုရင်တော့ Aspirita မဟုတ်ပဲနဲ့ကျိုးဒီ Xbox ကဂိုးလင်းသွားမှဆိုတော့ Luna Saw ရဲ့အပိုင်းလေးမှဆိုလဲဒါလည်းရပါသေးတယ်အဓိကရှီးဖြုတ်ပြီးတော့အခြေအနေပြန်ပြီးတော့ကြည့်မယ် far မစားတွေပါတော့ရှိနေအောင်မှဖြစ်တဲ့တော့ဒါလေးကလည်းကျိုးပြန်ပြီးတော့ range တစ်ခုကနေလမ်းပြီးထိန်းလို့ရမယ်ပေါ့နော်အဲ့တော့ဒီ Luna Saw ကိုသူတို့နေတကယ်ပဲပစ်သွားပါလားကြည့်ရပါမယ်ဟုတ်ပါတယ်တကယ်ပစ်သွားလိမ့်မလား Okay တကယ်ပစ်သွားနေနေပဲ benefits က picking ဘိုင်းရောပြီးပြီဆိုတဲ့အချိန်တစ်ခုမှာတော့မလင်းဘိုင်းမှာတော့ Lunos ကသွားရဗျ Lunos နဲ့ goal line ဘိုင်းမလင်းဘိုင်းမှာဆော့ပြီးတော့ပဲတစ်ဖက်က goal line ဘိုင်းမှာကြည့်မယ်ဆိုရင်တော့အရင်တော့လွယ်နေရအရာမဟုတ်ဘူးချက်တော့ပြန်ပြီးတော့ကြည့်ရမယ် Kimi တွေပါတယ်ပါတယ် damage ဘိုင်းတွေမှာဆိုရင် legging damage တွေအများကြီးပါတယ်ဆိုတော့ draft တွေတော့ဖြစ်နေတယ်ဒါပေမဲ့လည်း call level ရဲ့ draft တွေကတော့မနှိမ့်နေဘူးဗျ early game မှာတာတယ်ဆိုတော့မြန်မာနိုင်ငံရဲ့ intro တွေကိုတော့ legacy ဆွဲခေါ်သွားနိုင်ဖို့ကတကယ်မှအရေးကြီးနေပါတယ်Okay ကဲတော့ကျွန်တော်ပွဲစဉ်လေးကတော့မကြခင်စတင်တော့မှလည်းဖြစ်ပါတယ် Trophy Face လေးကတော့ပြီးဆုံးလို့သွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ Trophy Face ပြီးဆုံးသွားခဲ့ပြီဆိုတဲ့နောက်မှာ Okay goal line Okay Ace Bars ပြန်ပြီးတော့ထွက်လာအောင်မယ်ဆိုရင်တော့မင်းအနေနဲ့တော့ဒီချိန်မှာ high lows လေးတော့ပြန်ပြီးတော့ထွက်လာတယ် Aspirita Purify လေးနဲ့ပွဲထွက်လာပြီးတော့ Fasa Purify ပြီးတော့ဒီချိန်မှာကျိုးဒီကိုနေနဲ့တော့ Hauser လေးပွဲထွက်လာခဲ့ဆိုတော့ကဲကျိုးမကြခင်အိမ်ဂိမ်းမှာဘယ်လိုမျိုးအကောင်းဆုံးဆိုရဲပုံစံမျိုးတွေကိုချပြလာမလဲ Game number 1ပွဲစဉ်လေးမှာလည်းကျိုးဒီမလေးရှား Game number 2မှာလည်းမလေးရှားဆို Game number 3မှာသာထပ်မှန်ပြီးရှုံးနေခဲ့မယ်ဆိုရင်တော့မြန်မာအသေးအနေနဲ့ဂျေးတစိတ်လူပွဲကိုတော့တွားရောက်ပြီးတော့ရှေ့များရတော့မှာဗျဟုတ်ပါတယ်အဲ့တော့အားလုံးလက်မလျှော့ပဲနဲ့ဆက်ပြီးတော့စိတ်လေးကိုရှော့ထားပြီးကြည့်ကြမယ်ဒီဂိမ်းနံပါတ်3ကလည်းတဖန်ပြန်ပြီးတော့ဂိမ်းနံပါတ်4သွားနိုင်မယ်အခြေအနေလေးဖြစ်သွားနိုင်ပါတယ်အဲ့တော့ဂိုးလေးမှာကြည့်မယ်ဆိုရင်လည်း Lunos နဲ့ရှေ့ထိရတာကလည်းဒါပြောရမယ်ဆိုတော့ Ace Box အရင်တော့လွယ်နေရတာမဟုတ်ဘူး Lunos နဲ့ပြန်ပြီးတော့သူ့ပြစ်မာရောရှေ့ရထပ်ပြီးတော့ပဲအနေလေးအန်နီရောစပြနေတဲ့အချိန်မှာ wins by win နဲ့တူတူပဲဖုန်းကုန်နေပြီးတော့ပတ်ထားရတယ်ဗျ Kimi တော့ရှေ့တော့ early game မှာပြန်ပြီးတော့မေးနေရဆိုတဲ့အနေအထားတစ်ခုမှာတော့ပကက်ကလည်းချောင်းပါနေတာဖြစ်တဲ့အတွက်အရင်တော့ win တိုးဖို့အတွက်အဆင်ပြေနေကိုလိုက်ပြီးတော့သွေးလေးတော့ short ထားပြီးသားအလီကပြန်ပြီးတော့တော်တော်လေးကိုမှသွေးလေးကဖြာဆင်းသွားတဲ့အခြေအနေတစ်ခုမှာတော့ Hannis ပါလာတဲ့ဗတဲ့တစ်ခု Roberto လိုက်ပြန်ပြီးတော့ခင်းနာရေးဆိုတဲ့အခြေအနေတစ်ခုမှာခေါင်းခောက်ထားတယ်ဆိုပေမဲ့လေ Flicker နဲ့ပြန်ပြီးတော့ဘတ်သွားနေရင်းနဲ့ပဲဒီထိုလေးကတော့ပြန်ပြီးတော့နှစ်သိန်းစတော့ forward တော့သွားခဲ့ပါပြီOkay ကဲတော့ထပ်ပြီးတော့ပဲဒီချိန်မှာ
Fasa အနေနဲ့ကတော့เนาะဒီဝင်ထွက်လို့ဖို့တော့စူးစမ်းနေရဆိုမဲ့လည်းအရင်တော့မလွယ်သေးဘူး Fasa သူရဲ့ air strike တွေတော့ရှိနေသေးတယ်ဒါလည်းကျွန်တော်တက်တော့သတိထားဖို့တော့လိုအပ်တယ်ဗျအဲ့တော့ Fasa ဒီမှာတော့air strike တွေရလာပြီဆိုရင်လည်းသူတို့အနေနဲ့ better set ချတဲ့အပိုင်းတွေမှာကောင်းလာမယ်ပြီး objective ဘိုင်းတွေမှာလည်းနည်းနည်းလေး save လာအောင်မယ်ဆိုတော့ check လေးတော့ရှိတယ်အဲ့တော့အပေါ်မှာတော့ Asmarita နဲ့အတူပဲလက်ပုရှင်ထည့်ရတာဖြစ်တဲ့အတွက်လက်ပုအနေနဲ့ Asmarita ကိုထည့်ရတာဘိုင်းမှာနည်းနည်းတော့ခက်တယ်ဗျသူရဲ့ Starlet Dance တွေ crossbow ရှိနေတဲ့ဖြစ်တဲ့အတွက်တော့လက်ပုတွေနဲ့ဒီချိန်မှာအရေးသားကြုံလို့တော့မရဘူးအဲ့တော့မင်းလေးမှလည်း3လောက်ထိတော့ state ရှိနေဆိုရင်တော့မှလေကို throw ရတော့ CPP လေးပဲဗျအဲ့တော့ Lunos H-Spot ရှင်ထည့်ရတဲ့ဘိုင်းမှာဆိုလဲ H-Spot အနေနဲ့တော်တော်လေးသွေးတော့ကိုင်းနေတာဗျ Okay ချောင်းမလာပြီးဘက်ကကြလာဆိုရအနေထားတကူ export တော်လို့ရေကြီးနေဆိုရအခြေတကူပေါ့တာဝါထဲကပြန်ပြီးဝင်ပြီးတော့ပဲစေထားနေတော့မယ်အဲ့တော့ဘက်ကကတော့မှလိုတယ်မြန်မာအတင်းเนาะလိုအပ်တယ်ဆိုရဘက်ကတွေမပေးနိုင်တဲ့အချိန်တကူမှာတော့ hero key ပြန်ပြီးပေးဆက်လိုက်မယ်ဆိုရအချက်တွေရောစိတ်ဝင်စားဖို့တော့ကောင်းတယ် position ယူထားပြီးသားအဖူးနေနဲ့လဲရှင်မဲခုမှာတော့ပြန်ပြီးတော့မင်းနေရဆိုရနေတာခေါင်းပြေးခောက်ထားတဲ့ကလည်း fair twin ဖြစ်နေဆိုကြမှာ3 man ထပ်ဖမ်းထားတယ်ဆိုရင်တော့မှ6 over ထပ်ပြီးတော့ပေးနေတယ်ပဲဒီပုံစံတစ်ခုမှဆိုရင်တော့သူတို့အနေနဲ့လိုအပ်နေတဲ့ hero key မှာလည်းဂျန်ဂလာတကောင်ကိုရလိုက်တာဖြစ်တဲ့အတွက်တာတယ်မှာလည်းပို့ပြီးတော့စမှုဖြစ်သွားပြီးတော့ပဲနောဘိုင်းဆိုင်မှာလည်းနေလေးတော့ပြန်ပြီးမြန်မာအသင်းဘက်မှာပါသွားပါပြီ Trashy Boss အော်မလွယ်တော့ဘူးဆိုရင်တော့ထပ်ပြီးတော့သေသွားပြီတာတယ်လေးကိုပါထပ်ပြီးတော့ယူသွားခဲ့ပြီဆိုတော့ Farisha အကောင်းဆုံးလုပ်တယ် Chemical Spray နောက်က physical damage တွေပြန်ပြီးတော့ပေးနေတဲ့ကြားထဲမှာမေလောကတော့သေဆုံးသွားတယ်ပဲဂိုးလေးရမှာဘယ်တယ်လာကြွားတယ်ဆိုရင်တော့ Asmarita မှာတိုင်ပတ်သွားတယ်ပဲ Tech Q စီကြားမှာ Ferry ရဲ့ damage တွေကြားထဲမှာထပ်ပြီးတော့မိုးမှာသေဆုံးသွားခဲ့ပြီဗျ Fast blood ရရှိထားခဲ့ဆိုလဲနောက်တစ်မိနစ်တွေမှာတော့သူတို့တွေအစမပြေရဲဘူးဆိုတော့ Ace Pound နောက်ကနေ better တော့လာပြီးတော့ကြွားရဲဆိုတော့ live fall ပြန်ပြီးတော့ပေးထားတယ်ပဲ Lunos ကတော့ပြန်ပြီးတော့ better 6 G ကွမ်တို့ထပ်ပြီးတော့ပေးထားခဲ့ဆိုတော့တခါတည်းပဲရှိရတော့တဲကျွတ်သွားရဲထပ်ပြီး erection တိန်းထားဆိုတော့ Lunos ထပ်ပြီးတော့ပြန်ဝင်သေးတယ် Deck Hero စီထပ်ပြီးတော့ပေးထားတယ်ကြားမှာသေလို့စေပဲ theory ကိုဘက်ပါအောင်မယ်ဗျ drive ကသာမာနေလို့ဆိုတော့သူတို့အနေနဲ့ပြန်ပြီးတော့မရှော့ရဗျတော်တော်လေးဟိုမှာသွေးရဖြာဆင်းသွားဆိုတဲ့အခြေအနေလေးမှာတော့မြန်မာအသင်းအနေနဲ့လည်းဒီ intro တွေတော့သတိထားဖို့လိုရလိမ့်မယ်အဓိကအဖြစ် faster တော်တော်လေးမှာ position ယူရတာခက်ခဲနေပြီဆိုတဲ့အခြေအနေလေးတော့စတင်ပြီးတော့ခံစားနေရပြီ Federal လာပြီး irritation ထောက်တာတွေဒီချောင်ရဲ့ဒီသူ့ရဲ့ဒီကွန်နိုတွေကန်တာတွေကလည်းပို့ပြီးတော့စိုးတယ်ဆိုတော့လေကျွန်တော်ပြန်ပြီးတော့ကြည့်အောင်မယ် Lunos ပြန်ပြီးတော့လိန်နေမှာတော့ပြန်တော့ဆင်းလာခဲ့ပြီဆိုတဲ့အနေထားတစ်ခုမှာတော့အပေါ်လိန်မှာသွားပြီး Asma တော့နည်းလျော့အမေးခံနေရတော့မယ်နော်လေးကောင်တကားအားဆိုတဲ့အနေထားတစ်ခုချောင်းပြေးပြီးတော့ကန်ထားပြီးတော့ The Warrior Drag ကိုကန်ထားဆိုတဲ့အခြေအနေတစ်ခုမှာလက်ပုရဲ့ damage တွေအတူတူပဲ Asma Reda ကို4ယောက်တယောက်ဝိုင်းပြီးတော့စိုးကြီးလောင်းတဲ့အချိန်မှာတော့မော်လဲပျော်နေမယ်တော့မထင်ဘူးဗျကဲတော့ဒီမှာ farm side တောက်ချတော့ပြန်ပြီးမုန်းနေတာ Luno Deck Kills ပါထပ်ပြီးဝင်တာဟာဆို Shero Kill ပြန်ပြီးပိုင်းပြီးတော့ကြိုးစား Luno စီတဲ့အသေးသားပဲထပ်ပြီးတော့လိုက်ပြီးတော့ကျွန်တော် Oh my god key trade မရမကခွေးနေနေရအောင် trade ထားနိုင်ခဲ့တယ်ဗျာဟာအဲ့လောက်ကြီးကြတော့เนาะတိတ်ပြီးတော့ပြောဖို့မကောင်း high low glory ပတ်ဝေးခင်းနိုင်ဆိုမှလည်းဘာလို့ကိုခင်းတာလဲတော့မသိဘူးเนาะအဲ့တော့ခေါင်းတစ်ပိုင်းဖြတ်ခောက်ထားတယ်ဒီလောက်ပဲ trade တို့ဆက်ပြီးတော့မရှိဘူးဆိုတော့ပြန်ပြီးတော့ back ထားအောင်မယ် AC လေးပဲဘယ်တော့ပြန်ပြီးတော့တက်ဆုပ်ထားသေးတယ်ဗျလဲဦးဗျ aggressive တွေအားဆန်လာနေရဲ့ခင်းနေမဲ့3မှာတော့မှပြန်ပြီးတော့လဲ၄ယောက်တယောက်ဝင်ပြီးတော့ side နာတွေလိုက်ရတာဝါတွေလိုက်ပစ်တာတွေကလဲတော်လေးမှာ player အနေနဲ့လဲတော်လေးချုပ်လာပြီဆိုတဲ့အခြေအနေတစ်ခုအမှထပ်ပြီးတော့ခွင်းရီလာပြီးတော့မင်းနေတော့မယ်သူ့အနေနဲ့ချောင်းကလည်းအစင်းသိရှိနေပြီးသားဆိုအခြေအနေတစ်ခုကမ်မဲဆိုကန်လို့ရတဲ့ The Warrior Dragon ကလည်းအစင်းသိရှိနေပြီးသားဒါပေမဲ့ high low လာပြီးတော့ backup ကျလာရဆိုတဲ့အခြေအနေတစ်ခုမှာတော့ပြန်ပြီးတော့ forward လောက်ထားတော့မယ်တက်တယ် second တက်တယ်ထပ်ပြီးတော့ထွက်လာပြီဆိုတော့ Fedrin air strike ကျဲထားရဆိုပေမဲ့လည်းကျဲပဲဒါပေမဲ့လည်းမဟုတ်မှုမနေပြထပ်ပြီးတော့ chemical separate ပို့တဲ့ damage တွေကပုံနာနေရဆိုတဲ့အချိန်မှာလက်ပုတ် range ရှိကပြန်ပြီးတော့ပေးထားတယ်ပဲအဖူးတော့အဆုံးသတ်ထားတယ်ထပ်ပြီးတော့ပဲပြန်ပြီးတော့ fire ပြီးဆက် leg insanity ခွဲထားရဆိုတဲ့အခြေတစ်ခုမှာတော့ Kiko တယောက်တည်းပဲကြားနေခဲ့ဆိုတဲ့အချိန်မှာ shut out ကေလက်ပုတ်တော့ရရှိထားမျိုးရှိမယ် Lunos damage တွေကြမှာထပ်ပြီးတော့ Asmarita ရနေတဲ့တူတူပဲတင်း white out အထိပါစောစောစီးစီး9မိနစ်မတက်ခင်တိုင်မင်တစ်ခုမှတော့မှမြန်မာသင်းနေနဲ့ပေးခဲ့ရပြီးတော့တာတယ်ဟိုပါထပ်မှတ်ပြီးတော့လေတင်း white out နဲ့တူပေးလိုက်ရပြန်ပါပြီကဲတော့မြန်မာသင်းဘာလုပ်ကြမလဲเนาะမလေးရှားအသင်းကိုကျွန်တော် group stage မှာတော့တရေတမက်ရအောင်စောနိုင်သေးတယ်ဒီအချိန်မှာတော့အရင်မလွယ်တော့ဘူးဗျမန်ဒေးလဲစိုးနေဟာဘူဆာတွေကလည်းကျွန်တော်ဒီဘက်မှာစောတယ်ဆိုတော့ဟာဘူဆာ pick တွေကအဲ့လောက်ကြီးတော့အဆင်ပြေနေမယ်လို့တော့သိမခံစားရဘူးเนาะတစ်ဖက်ကလည်း draft ကလည်းဒီ Ferry ပြန်ထုတ်လာတဲ့အချိန်မှာနည်းနည်းလေးဟာသွားရဗျာเนาะကဲတော့နောက်ပိုင်းမိနစ်တွေပါတဲ့ဆက်ပြီးဆော့ဖို့ဆိုတာအရင်တော့ခတ်သွားပြီနောက်ဘက်ကလည်း9မိနစ်မှာ 3K တော့စပြီးကွာလာပြီ Asmarita ကလက်ပုတ်ကပြန်မင်းနေရဲ့အခြေအနေရောက်နေခဲ့ပြီဆိုရင်နေတာတခုပါနောက်လည်းတစ်ချောင်းဒီကွာတို့နဲ့ထပ်ပြီးလာအောင်ပဲဆိုရင်တော့မမိုးရသေးလားရတော့မရဘူးဗျ flicker လည်းမရှိဘူးလို့ Dekio အိုးသေတော့ပါပဲဒါပေမဲ့ live found တွေမထပ်ပြီးတော့ပေးတယ်မတောက်ပါဒီပဲထပ်ပြီးတော့ယူသွားပါသေးတယ်လူနိုစတော့မဆိုးနေဆိုတဲ့အနေထားသူတို့ကတကယ်ကောင်းနေရတင်မလေးရှာတယောက်တက်ပြီဆိုရင်သူတို့လှုပ်ချင်တဲ့ပုံစံကိုနောက်ကျန်တဲ့၄ယောက်တော့ဝိုင်းပြီး support ပေးရဲဆိုတဲ့
decision နဲ့ပဲသွားတာ game နံပါတ်1နဲ့ game နံပါတ်3ထိအခုပုံစံတိုင်းပဲမြန်မာမှာသာ back ကအစစ်အသစ်ရှိမနေတာအဲ့တော့ထပ်ပြီးတော့ပဲအသေးအတန်မုံထပ်ပြေးနေရပြီးတောက်လျှောက်ဆိုပြီးပေးထားရဆိုရဲအဖူးရဲ့ damage တွေကရှိတယ်ဆိုနေမှာ air strike ကျဲဆိုမဲ့တိုင်မင်တွေကနည်းနည်းလေးလိုအပ်သွားနေရဆိုရဲအခြေတစ်ခုမှာတော့ချာပြန်ပြီးတော့လဲဘာလိုင်းနဲ့ဝင်လာဖို့အခြေအနေတစ်ခုတော့ရှိရဲဒါပေမဲ့လည်းခင်မီတောက်လျှောက်ပြေးပေးနေရဆို damage တွေကတော်တော်လေးမှနာနေဖြစ်တဲ့အတွက်မြန်မာအသင်းပြန်ပြီးတော့ပဲ record ထောက်ပြီးတော့ပဲအိမ်ပြန်နေရပါပြီကဲတော့ record ထောက်အိမ်ပြန်မယ်ဘာမှတိတ်ပြီးတော့ trade လုပ်ချင်တော့မရှိတော့ဒီကမြန်မာအသင်းတွေနဲ့ itemization ရပါစပြီးတော့ကွာလာခဲ့ပြီဆိုတဲ့အခြေအနေတွေတော့ရေဆိုင်နေရပြီကဲတော့ဘာတွေထပ်ပြီးတော့ပဲမြန်မာအသင်းတွေနဲ့လှုပ်ပြနိုင်ပါအောင်မလဲ game number 3ပွဲစဉ်မှာပါသူတွေနဲ့ရှုံးနေခဲ့မယ်ဆိုရင်တော့ပြန်ပွဲကနေပါတခါတည်းနှုတ်ဆက်ထွက်ခွာတော့မှာပဲဖြစ်တယ်ဗျကဲအဲ့တော့ဒီပွဲစဉ်မှာရောမြန်မာအသင်းတွေနဲ့ဘာတွေထပ်ပြီးတော့ပဲလှုပ်ပြသွားနိုင်မလဲဆိုတော့ကြည့်ရပါအောင်မယ်ကဲအဲ့တော့ဗရယ်လီကလည်းစကြည့်မလားသူတို့အနေနဲ့စဖို့အတွက်ကတော့18မိနစ်16စက္ကန့်လောက်တော့လိုမယ်နောက်ကလည်း irration ဖြတ်ပြီးတော့မှာပေးရဆိုတော့မှဒီ Ferrari ကိုရင်ဆုံးရှိချုပ်ဖို့ကြိုးစား contributions ရသေးလားဒီချိန်မှာတစ်ခါတည်းပဲနောက်လည်းပြန်ပြီးတော့ back တွေတော့အကုန်လုံးပြန်လည်းပြီးတော့ကြာလာဖို့ရှိဆိုတော့တယောက်တည်းပဲချက်နေခဲ့တဲ့ Afri နော်ကြာသွားတော့ပါလား Ferrari လုံးဝတော့မတောက်ပေးနေတော့မယ်ဆိုရင်တော့ Abramo လက်ရတာ oh my god မို့တဲပြီးတော့ပေးရတယ်ထပ်ပြီးတော့မေးပါပေးရမွန်နဲ့မေးသေးသွားပြီဆိုတော့နောက်မှာနောက်ကောင်းစလုံးချက်ချင်းဆိုလိုပဲကြာစင်းသွားခဲ့ရပြီဗျကိုလည်းဒီတာတဲကိုတောက်လျှောက်သူနဲ့မဆိုင်သူမျိုးမှာစကစ်လိုက်ပြီး6လက်နဲ့မြဲတဲ့ဘာလိုင်းတွေကနေ pressure ပေးနေရရှိတယ်ဆိုရတော့မှပြန်ပြီးတော့မိသွားတာကိုတော့ဖြစ်နေတယ်ဒါပေမဲ့လေသူတယောက်တည်းရှိရဆိုအနေထားတစ်ခုမှာ teammate တွေဝိုင်းပြီးတော့စိုးကြီးတော့လောင်းစီတယ်ဆိုပေမဲ့လေတောက်လျှောက်တော့မာဘင်းတို့ပဲထပ်ပြီးတော့ပဲဝေလာခဲ့ဆိုရလက်ပူကြီးတော့ဖြစ်နေလိမ့်ရှေက Rigis လက်ထပ်ပေးရတယ်ဆိုရအခြေတစ်ခုမှာပြန်ပြီးတော့ပဲ damage တွေပေးတဲ့တူပဲကီကိုကတော့ 8 shot ဖြစ်နေဖြစ်တဲ့အတွက်ဒီအခြေတစ်ခုကပြန်ထိန်းထားနိုင်ခဲ့ဆိုပေမဲ့သူ့ရဲ့ spare တွေကတော့ကုန်ဆုံးသွားခဲ့ပြီဆိုရအခြေအနေတစ်ခုဒါပေမဲ့လေသူ့ရဲ့ leg extended တွေကတော့ကြက်တွေသေးရဖြစ်တဲ့အတွက်ချက်ချက်တော့ပြန်ပြီးအခြေအနေကြည့်အောင်မယ်ဆိုပေမဲ့ air strike ကကြည့်ရဆိုပေမဲ့ damage ပိုင်းဆက်မှာလောက်မနေဘူးအလီယာတချို့မာထားပေးနေတော့မယ်ဆိုရအခြေအနေတစ်ခုမှာတော့Oh my god အေရရှေပြပြထောက်ထားဆိုမှလေ Fedwin ဒီချိန်တစ်ခုမှသူ့ရဲ့ appraisal work ကလည်းအရေးကြီးနေပါတယ်ဟုတ်ပါတယ်ကဲတော့ဘာရမြန်ထပ်ပြီးတော့ပဲမြန်မာသေးနေနဲ့မျောလင်းလို့ရအောင်မလဲဆိုတဲ့ check လေးတော့ကျွန်တော်ပြန်ပြီးတော့ကြည့်ရမယ်ဗျဒီချိန်မှာမေနေနဲ့လည်းရဲတော့စင်ပြေတော့ high လောက်ဆိုပေမဲ့လည်းမမာနိုင်တော့ဆိုတဲ့အခြေအနေတွေပါပြန်ပြီးတော့တွေးလာရတယ်ဗျအဲ့တော့ဒီချိန်မှာအဲလီယာပါနည်းနည်းလေးနော်6 G တွေဖမ်းပြီးတဲ့ဘိုင်းတွေမှာပို့ပြီးတော့ကောင်းနေရမျိုးတော့တွေ့နေရမယ်နောက်ကတစ်ချက်ပြီး evasion မှပြီးလူတော့ deck queue စီတောက်လျှောက်ဆိုပဲပြန်ပြီးတော့ပေးလိုက်ဆိုမှာ high လောက် glow ပတ်ဝေးပြန်ပြီးတော့ evasion ဖြတ်ပြီးတော့မှပြီးတာနောက်ကလည်းလေချေတွေကြီးနေနေပဲ fast တော်တော်လေးတော့သွေးကားဝိုင်းဆိုတော့ကိုတယောက်တော့ evasion လဲပြီးတော့ထိပြီးတော့ကြိုးစား aspirina falling star mode ဆိုပဲဘာမှ trade တော့ဖြစ် 5 side ပြန်ပြီးတော့မုတ်ပေးလိုက်ဆိုပေမဲ့လည်းမထူးဗျတော့ Kimi ရဲ့ပြန်ပြီးတော့ဖြစ်တဲ့ damage တွေကလည်းလောကတော့နာနေနေဆိုရင်နောက်မှာနောက်ချက်လောက် trouble တော့ second 40လောက်တော့ကျအောင်မယ်ဒီ second 40အတွင်းမှာသူတို့တွေတော့ဘယ်တစ်ခုဆိုင်အောင်မလားဒါမှမဟုတ်ကျုပ်ဒီမလေးရှားအသင်းကပဲဆက်ပြီးတော့ tower တွေ try သွားမလားတော့ကြည့်ရမယ်မလေးရှားအသင်းနေနဲ့ spare လေးတောင်းတဲ့ပုံစံမျိုးတွေကလည်းသွားပြီးတော့တယောက်နဲ့တယောက်တော့ chemistry မိနေဆိုတဲ့အချက်လေးကတော့ဒါပြောရမယ်ဆိုတော့တကယ်မှန်တဲ့အချက်ပဲပေါ့နော်အဲ့တော့ tower တွေပါထပ်ပြီးတော့ push နေရင်းနဲ့ပဲလော့တော်မှာတိတ်ပြီးတော့ second အနေနဲ့ငယ်လိုနေရဆိုတဲ့အချိန်တစ်ခုမှာသူတို့လိုချင်တဲ့ tower တွေကိုတော့ game number 3မှာတော့တော်တော်လေးမှပြတ်သက်စွာနဲ့ပဲရရှိနေတယ်အဲ့တော့မြန်မာသေးတွေနဲ့တကယ်လို့မှလိုအပ်နေတဲ့ decision making တွေကိုတကယ်ချမှတ်ဖို့အချိန်ရောက်လို့နေပြီပဲဖြစ်ပါတယ်ကဲအဲ့တော့ဒီချိန်မှာ Oracle တွေပါဂျိုးနေနဲ့လက်ပုနေနဲ့ဆက်သွားဖို့ကြိုးစားနေပြီ Oracle ပြီးသွားရင်လက်ပုနေနဲ့သွေးတက်တာတွေရောဂျိုးနေနဲ့တော်တော်လေးမြန်လာအောင်မယ်ဆိုရင်အနေထားတစ်ခုတော့ရှိရလက်ပုပြန်ပြီးတော့ကြည့်ရအောင်မယ် Falling Star မဟိုဘက် channel တော့လမ်းပေးတာလက်ပုလိမ့်ရှိကတူးပဲပြန်ပြီးတော့ထိထားပေးတဲ့ကြားထဲမှာ Forza တယောက်အရင်ဆုံးမကြတာဟာလို့ Gloria ပတ်ဝေးတွေကြားထဲမှာတော့ slow fat တွေဝင်နေတယ်ပဲသူတို့ကတော့ဆက်ပြီးတော့မတိုးတော့ဘူးအဲ့တော့အသေးချာမဲ့လို့ပဲ time တော့ try ဖို့တော်တော် Malaysia အသေးအနေနဲ့တော့သွားနေခဲ့ပြီဆိုတော့မြန်မာအသေးတွေနဲ့တကယ်ပဲဒီပွဲမှာပါရှုံးနေတော့မှလားเนาะအတော်လေးတော့ area တော့များလာပြီလက်ပု Oracle တွေပါချက်ပြီးတော့ပြီးသွားပြီဆိုတော့သွေးတက်နှုံးတွေပါပို့ပြီးတော့မြန်လာအောင်မယ်ဒီချိန်မှာတော့ကျွန်တော်ထပ်မှတ်ပြီးတော့ချောင်းနော်အကြီးကွမ်တိုတွေပဲသုံးနာဖို့တော့ကြည့်နေတယ်ဒါပေမဲ့တော့ vision မှာ set tree နဲ့ပဲပြန်ပြီးတော့မြင်ထားခဲ့နေပဲလော့တော့ပြန်ပြီးတော့ဖြည့်ရှင်းပြီးသွားပြီဆိုတော့မလေးရှားအသင်းလော့နဲ့တူတက်ဖို့တော့ကြံပါသေးတယ်ဗျတကယ်လော့ပေါ်လာတဲ့အချိန်မှာ minus 1ထားပြီးတော့သူတို့အနေနဲ့ပြန်ပြီးတော့ဗဒယ်ဆိုင်တဲ့ပုံစံတွေလော့ယူတဲ့ပုံစံညာလည်းတကယ်ကိုမှလှနေခဲ့ဆိုတဲ့အချိန်တစ်ခုဒီပွဲမှာတကယ်လုတ်ပြနေရချောင်းတောက်လျှောက်ပေးရ pressure တွေတစ်ဖက်ကမလဲမြန်မာအသင်းနဲ့မဖြည့်ရှင်းနိုင်ဘူး air strike ကျဲရလဲကျဲပဲဒါပေမဲ့တိတ်တော့မှုမနေဘူးတဝဲ trail ကိုကန်ထားရဲဆိုတဲ့အချိန်တစ်ခုမှရနေခဲ့ရတယ်တကယ်ကိုမှအပြည့်နှစ်ဂိုးလိန်းကြီးကိုရနေခဲ့ဆိုပေမဲ့လည်းသူတွေတောက်ထားပေးလို့ပဲဆိုတဲ့အချိန်တစ်ခုမှကိုစပြီးတော့ကြားရဲဆိုတဲ့နောက်မှာ fire missile တစ်ချက်တော့ကီကိုနဲ့မှုတ်ထားပေးရဆိုပေမဲ့လည်းနည်းနည်းတော့ range ကလိုနေသူနဲ့ appraisal work ခင်းမဲ့သူခင်းလို့ရဆိုအနေထားမှာပြန်ပြီးတော့ oh my god ဂိုးလိန်းရဲ့ jungler ရဲ့မေရဲ့ကြသွားခဲ့တယ်ဆိုရယ်ဗတ်တယ်ကြီးမှာဒီနှစ်ယောက်ပဲကြံခဲ့တယ်ဆိုတော့ reward လေးတွေကလိုရဲဆိုပေမဲ့တကယ်ကိုပဲပြတ်သက်စွာနဲ့ပဲမလေးရှားတင်စတက်ပြီးတော့တက်နေပါပြီ air strike ကလည်း creation တော့ပဲသွားကြရဗျ okay ကဲတော့ create ပါတော့ပြန်ရှင်းအောင်ပဲဆိုရင်တော့create တော့ပြေးဝင်ဖို့တော့ကြိုးစားခဲ့ဆိုမှ energy impact တွေပါတယ်နဲ့ပဲမြင်စက်လေးတော့ပြန်ရှင်းတာ traction post ကိုတော့ purify လေးနဲ့ပဲပြန်ကြည့်ပြရဆိုတော့လောကတော့ HP ပြည့်ရှိနေသေးရဆိုရင်တော့လောကတော့ပြေးတော့တိုက်ထားသေးတော့မယ်နောက်ကတည်းကချက်ပြီးတော့ကြည်ထားတယ်
တော့အပေါ်လေးမှာလည်းမေဂါရှီတော့ကျွတ်သွားပြီဆိုရင်တော့မေဂါရှီကိုပဲသူတို့နဲ့ထပ်ပြီးတော့ရအောင်တော့ယူမယ် export အသေးသေးလေးပဲပြန်လေးပဲဖြည့်ရှင်းထားခဲ့ပြီဆိုတော့ Kimi Goran တော့ဒီချိန်မှာ winner crown ပြန်ပြီးတော့ဆယ်ထားခဲ့ပါပြီ winner crown လာပြီဆိုတော့ပို့ပြီးတော့မှaggressive ဆလာမဲ့ဘက်တွေရောစပြီးတော့ခံစားနေရပြီရ Ray ခင်းထားပြီးသားပြန်ပြီးတော့ပဲပြေးဖို့အတွက်တော့သူတို့တွေနဲ့စူးစမ်းထားတဲ့ air strike ထပ်ပြီးတော့ကျဲထားရဆိုပေမဲ့လေဒီချိန်ဒီခုမှာတော့ bucket လေးကတော့လိုနေသေးတယ်သူရဲ့ leg extremity key ကိုတက်ချတော့ပြန်ပြီးတော့ပစ်ခွဲနေရမျိုးတော့ရှိရ off screen မှာဒါပေမဲ့လေသူကိုယ်တိုင်ကပြန်ပြီးတော့ဂျာညက်သွားပြီဆိုတဲ့အနေအထား shout out ကေမွန်ကင်မျိုးရရှိနေတဲ့တူတူပဲတောက်လျှောက်ပဲဖက်ဒရင်းကိုပါထပ်ပြီးမြန်မာအသင်းနဲ့ရရှိသွားဒီ movement တွေကတော်တော်လေးမှလှသွားခဲ့ပဲဒါပေမဲ့ခင်းလာပြောပဲ Farisa အနေနဲ့စိတ်ထားခဲ့ဆိုတဲ့အခြေအနေတခုမှာတော့သူတယောက်တည်းပြန်ပြီးကျန်နေခဲ့ဆိုပေမဲ့လေဒီချိန်တစ်ခုမှာတော့ follower damage လိုနေတာဖြစ်တဲ့အတွက် high lot the wheel dragon နောက်တစ်ချက်ထပ်ပြီးတော့အကန်မှာပဲလက်ပုဆုံးသက်နေနေပဲနှစ်ကောင်ပြန်ပြီးတော့မြန်မာအသင်းနဲ့ကြာခဲ့ပြီးတော့ပဲ hero key ထွေထားတဲ့သဘောပါပဲဟုတ်ပါတယ်ကဲတော့ဒီချိန်မှာ Forza Air Strike မှာပြန်ပြီးခွေးနေကို shut down ခဲ့ရရှိလိုက်တာလေးကတော့မစိုးလို့တော့ပြောလို့ရတယ်အဲ့တော့ခွေးနေတကောင်တော့ပြန်ပြီးရရှိသွားခဲ့ပြီဆိုတော့အာမတန်လို့မဲရှော့ရပါအောင်မယ်အဲ့တော့3ရောက်လောက်ထိကြာသွားခဲ့တယ်မလေးရှားအသင်းနေနဲ့ခဏတော့ပြန်ပြီး4တိုင်းတပဲနောက်ဘောလေးကိုလည်းနည်းနည်းလေးပြန်ပြီးမြန်မာအသင်းကပြန်ရလာတာမျိုးတော့ရှိရဲကဲတော့ဘာကြီးထပ်ပြီးလုံးမလဲဒါပေမဲ့တစ်ဖက်ကပြန်ပြီးကြည့်ရမယ်ဆိုတော့တာဝါတွေက3လုံးစီတီးတီးရှိနေသေးရဲ့ဆိုရင်အခိုက်တက်မှာမြန်မာအသင်းနေနဲ့ဆက်ချက်ချင်းတက်ဖို့ဆိုတာတော့မလွယ်နေသေးဘူးအဲ့တော့ဒီချိန်မှာ Frida ဖရီနာနေနဲ့လည်းနော်ကျုံထပ်ပြီးတော့သူ့အနေနဲ့ identity နော် Guardian helmet တွေပါထပ်ပြီးတော့ပြီးတာ Guardian helmet ဆိုတော့သွေးတက်ရလဲကြားဦးမယ်အဲ့တော့ဒီချိန်မှာ theory ကိုနေနဲ့ ability ပြီးတာခဲ့ပြီဆိုတော့နောက်တော့ထွက်လာမယ့် second 20အတွက်မြန်မာအသင်းအနေနဲ့အဆင်သင့်ဖြစ်ပြီလားဒီမေကွန်ကတော့ကြည့်ရဲအောက်လေးမှာလည်းကျုံ mega tower ကျိုးသွားခဲ့ပြီဆိုရင်တော့ဒီကျိုးနေတဲ့ mega tower တွေကိုသတိထားရမယ်ပြီးရင်နောက်တစ်ချက်ကချောင်းပါလာဖြစ်တဲ့အတွက် lane control အကောင့်နဲ့ hero ကောင်ကိုသူတို့တွေဘယ်လိုပြန်ဖြည့်ရှင်းမလဲတော့ကြည့်ရပါဦးမယ်မြန်မာအသင်းအနေနဲ့တကယ်ကိုမှအားနည်းချက်ရှိနေတဲ့ lane control တွေ map control တွေကတော့ game number 3အထိတော့မမြင်ရသေးဘူးသူတို့ထုတ်တဲ့ draft တွေကမနိုင်နေဘူးဆိုပေမဲ့လေ remote tower push တဲ့ lane ကြောင့်မဲ့ hero မျိုးတော့တိတ်တော့ပါမလာနေဘူးပြအဲ့ဒါလီယာနေနဲ့စိုးနေ fairy lunos ရဲ့ damage နဲ့တူတူပဲလော့တော့ပြန်ပြီးတော့ gain နေရဆိုတဲ့အနေအထားတစ်ခုမှတော့ကိုဒီလော့တော့ AC လေးပဲ skip ထားရဲအဲ့တော့ဒီလော့နဲ့တူတူ team Malaysia ထပ်ပြီးတော့တက်လာမယ်ဆိုတော့ဘယ်တဲ့ကိုဘယ်လိုမျိုးတင်းမြင့်မှာ defense ဆော့ပြအောင်မလဲဆိုတာကတော့စိတ်ဝင်စားစင်ကြရပါပဲဟုတ်ပါတယ်ကဲတော့ဒီအချိန်မှာလဲမေဂါတာဝါဂျိုးရိုင်းလေးကနေတက်ရမှာဆိုတော့အောက်လေးကနေပဲသူတို့အနေနဲ့ lock တက်လာအောင်မှလည်းဖြစ်တယ်အဲ့တော့ဒီတက်လာတဲ့ lock က fighter position မဖြစ်ဖို့ပဲဆူတောင်းရတော့မယ်ဗျအဲ့တော့လိန်တွေကိုအကုန်လုံးလဲကျွန်တော်တစ်ဖက်မှာ Ludos ကကြောင်းထားတယ်အောက်လေးကလည်းလက်ဖုလိန်ကြောင်းထားရဆိုတဲ့အခြေအနေတခုမှာမလီကနေလည်း media wave တွေကတော့ဒဲတော့တိုးထားအောင်ပဲအဲ့တော့ Cree တွေတော့လုံးဝညှိတက်ဖို့ကြိုးစားနေတယ်သူတို့က split push နဲ့တော့သွားမယ်ဗျအကုန်လုံးတော့ Cree ညှိတက်ထားတယ် Cree ကိုလုံးဝမရှင်းဘူးသုံးလေးဆုံးလုံးတူတူတက်မယ်ဆိုတဲ့အနေအထားတခုတော့ပိုင်ဆိုင်ထားခဲ့တဲ့မြန်မာအသင်းနော်မလေးရှားအသင်းကနေဘလို့မြန် high ground ကိုကျွန်တော်နေနဲ့ attack လုပ်လာမလဲမြန်မာအသင်းက defense mode တော့ far side air strike ကိုအဓိကထားပြီးတော့သုံးရမယ်ဒီချိန်မှာမုံကတော်တော်လေးတော့နာဝိုင်းဆိုရင်မှ6သူရဲ့ dragon ကမ်မိုတော့ကစစ်သေးတော့ဖြစ်နေဆိုပြီးဟာဆို Shadow Kill ပြန်ပြီးပေးထားရတယ်ပဲအလီယာတော်တော်လေးတော့နာဝိုင်း Trashing Bros လောက်တော့ဒဲဝင်သွားခဲ့ပြီဆိုတော့ Forza Air Strike နဲ့တော့ပြန်ပြီးဖြည့်ရှင်းထားရတယ်ပဲ Erection နဲ့ထပ်ပြီးထိန်းတာဒါမှလည်း Emu လေးပြန်ပြီးသုံးထားခဲ့တယ်ပဲ Forza Air Strike ဟာလည်း Gloria ပတ်ဝေးတွေပြန်ခင်းထားဆိုရင်တော့လောက်တော့သူတို့အနေနဲ့ defense လို့တော့ပြီးဆုံးသွားပြီဆိုတော့ hero တွေကို defense လို့ပဲကြံတော့တယ်လက်ပုလိမ့်ရှိကအနောက်မှာ Regan Slash နဲ့အဖိုးသွားပြီးကြည့်ထားဆိုပေမဲ့လက်ပုတစ်ကောင်နဲ့တော့ကြုံနေခဲ့တယ်ဆိုပေမဲ့ဒီလက်ပုကိုဖြတ်ဖို့ကလည်းသူတို့ damage ကမလောက်သေးသေးပြန်ဘူးဗျOkay, hacker တစ်ဖက်လေးကတော့အောင်မြင်သွားခဲ့ပြီအဲ့တော့ camera button မျှော်ရမယ်ဆိုရင်တော့အရင်ကတော့ leg game hero တွေပါမနေဘူးအဓိက asthma တောက်လျှောက်သူရဲ့ရှိတက်တာမျိုးတွေနဲ့ fasa ကျဲမယ်ဆိုရင်တော့ဒီဘက်တဲ့ combo တစ်ခုကတော့ရှိရဆိုမှလည်းဒါတော့အရန်ကန်ကောင်းမှဖြစ်မှာဗျ export လဲ insanity ခွဲရရှိရဆိုမှလည်းတစ်ဖက်က team Malaysia ကလှုပ်ဆောင်ဖို့အတွက်ကပြန်ပြီးဖြည့်ရှင်းထားရလဲလက်ပုတွေပါတယ် fat win တွေပါတယ်6 pick off တွေပါဖြစ်တဲ့အတွက်အရင်တော့လွယ်မနေဘူး camera button မျှော်ရမယ်ဆိုရင်တော့မှဒါတော်လေးကိုမှrisk ယူမှသာရလိုက်မယ်ဗျဒါ team Malaysia ကို group stage မှာနိုင်ခဲ့တယ်ဆိုပေမဲ့လည်းဒါသူတို့နိုင်ခဲ့တဲ့ပွဲစဉ်ကလည်းအပြတ်သက်မဟုတ်ဘူးကမ်မတ်ပတဲ့တစ်ခုနဲ့ပြန်ပြီးတော့နိုင်သွားတာဖြစ်တဲ့အတွက်ဒီပြန်ပြီးတော့ဆော်ရမယ် semi final ပွဲစဉ်မှာတော့ team Malaysia ကဘလို့မအောင်မှာကမ်မတ်ပတဲ့မပေးရဆိုတဲ့အနေထားပါပဲ Okay အဲ့တော့ Fry Rain အခြေအနေတော့ပြန်ပြီးကြည့်နေဒီချိန်မှာမွန်အနေနဲ့ကတော့ Oracle တွေတော့ပြန်ပြီးပြီးထားခဲ့ဆိုတဲ့အနေထားပဲဒီချိန်မှာခွေတွေနဲ့လည်း Winter Crown တွေတော့ထပ်ပြီးပြီးထားခဲ့ပြီဗျအဲ့တော့ Winter Crown ပြီးထားခဲ့ပြီဆိုတော့နောက်ပိုင်းတွေမှာပို့ပြီးတော့သူတွေနဲ့ဗရက်ထဲမှာလည်းနေလို့တော့ရအောင်မယ်ဆိုတဲ့အခြေအနေတစ်ခုတော့ရှိရရှက်က90နေတော့လောကတော့ drop ပေါ်လာအောင်မယ်ဆိုရင်တော့ဒီ lot နဲ့ပဲသူတို့အနေနဲ့ဖြည့်ရှင်းသွားမှာလား6ကိုရိုင်းမှာ Alice Battle တွေသွားနေပြီဗျအဲ့တော့6ကိုရိုင်းလည်း damage item တွေထပ်ပြီးတော့ထည့်နေခဲ့ပြီဆိုတော့အခြေအနေမှာဆိုတော့နည်းနည်းလေးတော့ကြောက်ဖို့တော့ကောင်းတယ်လိမ့်တွေပါတွေကြောက်လာမယ်ဆိုရင်တော့ဒီထက်ပိုပြီးတော့ pressure တွေများလာအောင်ပဲမြန်မာအသေးတွေနဲ့တတိထားဖို့တော့ကောင်းတယ်ဗျာတော့6 Forlista မုန်တွေပြန်ပြီးသုံးခတ်ထားတဲ့ Astra Raider နောက်ကနေ high လောက်ခေါင်းတွေမှာဖြတ်ပြီးခောက်ထားရဆိုရင်တော့ Farisha အရေးလည်းမလွယ်သေးဘူး6ကတော့တောက်လျှောက်ဆိုသလိုပဲလင်းတိုးနာရဆိုရင်တော့6ကြောက်တော့တယောက်ကတော့အိမ်သားမှာကြံခဲ့ရမယ်ဗျာ
ချောင်းရင်ပြဿနာဝင်ဖြစ်ရှင်းနိုင်ခဲ့တဲ့တင်းမြန်မာဆက်ပြောပဲ15မိနစ်ဆိုတဲ့တိုင်မဲ့တခုမှာတော့သူတို့ရဲ့ decision တွေတစ်ခုပြသားပြဖို့တော့လိုအပ်နေပြီ Sportista မို့ပြန်ရလာခဲ့တဲ့ Asmarita ကဘာတွေများဆက်လက်ပြီးလှုပ်ပြသွားနိုင်အောင်မလဲအတနာရှိတော့စတင်ပြီးတော့လဲ high low တွေနဲ့ဆက်ပြီးတော့ဆွတ်ထားရဆိုပေမဲ့လည်းတကယ်ပဲအလုပ်ဖြစ်လာပါမလား high low ရဲ့ pick off တွေမပါဘူးဆိုတဲ့အခြေတစ်ခုမှာ6ရက်ပြနေတဲ့ pick off တွေရောတကယ်ပဲမြန်မာအသင်းပြန်ဖြစ်ရှင်းနိုင်ဖို့လည်းတိတ်တော့မလွယ်နေဘူးခေါင်းတော့ပြေခောက်ထားပြီးသားထပ်ပြီးတော့ပဲ Kiko တက်လာမျိုးရှိရဲဆိုတဲ့အခြေတစ်ခုမှာ low ကတော့ထပ်ပြီးတော့ထွက်လာကတော့တက်လော့တက်လော့ကဒီမလေးရှားရဲ့လက်ထဲကိုရောက်သွားမယ်ဆိုရင်တော့ဘလို့များ high ground defense လို့ရမှာလဲဒါရလဲစိတ်ပူခြင်းစရာပါပဲချောင်း position ကြီးကတော်တော်ကြီးကောင်းတယ်ဗျာ back line ကနေလာပြီးတော့တခါတည်းပဲ the way the dragon နဲ့ can ဖို့အတွက်ကိုစင်းတော့ဖြစ်နေအောင်ပဲဗျာအဲ့တော့ Venia wave တွေဝေသွားတာတော့သူ့အနေနဲ့သတင်းတိကျရတာတယ် Forza Ura ရဲ့ position တော့လည်းသူ့အနေနဲ့တိတယ်ဗျဒါအပြင် high low ရဲ့ position လောက်ပဲသူမသိဘူးဆိုတဲ့အနေထားတစ်ခုအဲ့တော့ချောင်း Jigo တွေနဲ့ဝင်လာမှာလားဒါပေါ်တစ်ဖက်အသေးက9ယောက်စိုင်တဲ့အခြေအနေမှာဘေးနာ Cree လေးကိုခဏလေးဖြတ်ယူသွားပြီးတော့သူ့အနေနဲ့သရုံးကိုချိုးသွားမှာလားအခြေအနေမျိုးတော့ရှိရဲအဲ့တော့ကျိုးဒီ Asparita နဲ့ကျိုး Forza ရဲ့ position ကိုတွေ့သွားခဲ့တဲ့ချောင်း position ကြီးကလုံးဝကောင်းတော့ Forza သေပါပြီတော်သေးတာပေါ့ရောက်ရေးချောင်းက6ဖြစ်နေလို့တော်သေးတယ်အဲ့တော့နောက်ကနေထပ်ပြီးတော့ကြည့်အောင်မယ်ဆိုရင်တော့ဒီချိန်မှာလော့ပါရရှိသွားတယ်ပဲ6တရေတော့တိုင်ဘက် Wi-Fi ဆာ air strike ထပ်ပြီးတော့ပေးတာထပ်ပြီးတော့ခေါင်းကောက်ဖို့တော့ shampoo လေးနဲ့ပဲပြန်ပြီးတော့ back ချားနေတယ်ပဲ6ရဲ့ G quad သာမိသွားခဲ့မယ်ဆိုရင်တော့ the with the dragon နဲ့ကန်ခန်းနိုင်တယ်အလဲဆုံးတော့မသေးဘူးဆိုရင်တော့ purify ပေးရလိမ့်မယ်ဗျချောင်းအခုလိုမျိုးလွတ်နေရတာ3ခေါက်လောက်ရှိပြီဗျသူနေတော်တော်လေးကိုမှအကြက်တဲတွေကြားထဲမှာရှင်တန်နိုင်နေဆိုတဲ့ hero တကတော့သွားပြီးတော့ကြာရပါတော့အလီယာတောက်လျှောက်ကင်တဲ့ပုံစံမျိုးတွေမှာလည်းအများကြီးလုံးပြနေရမျိုးတွေရှိရဆိုတော့တင်းမြင့်မာအနေနဲ့ဒီလောက်ကိုဆက်ပြီးတော့ဒါဖားရပါအောင်မယ်နော် 5 man buzzer 5 man ဆင်းရမယ်ဆိုတဲ့ဘတ်ထဲမှာ legging hero ကိုကြည့်မယ်ဆိုရင်တော့တင်းမြင့်မာဘက်ကအရင်တော့ပါမနေဘူးဗျနော်ဟာယာဘူစာလည်းတော်လေးအိမ်မက်ကျလာပြီဆိုတဲ့အခြေအနေတစ်ခုမှာ Fasa ရဲ့ damage လောက်ပဲပါလာမယ်ဒါလည်း purify တော့ပါဖြစ်တဲ့အတွက်တိတ်တော့စိတ်ပူစရာတော့မကောင်း6ရဲ့ NL လောက်ပဲဖြည့်ရှင်းထားနိုင်မယ်ဆိုတဲ့အခြေအနေလောက်မှာတော့ထပ်ပြီးတော့လဲ legging hero များတဲ့ team Malaysia ရဲ့ draft နဲ့ဘယ်လိုမျိုးဆက်ပြီးတော့လုပ်ပြနိုင်အောင်မလဲကြည့်ရအောင်မယ်ဆိုရင်တော့မှထပ်ပြီးတော့ပဲ oh my god high low ရဲ့ပတ်ဝေးခဏပြီးသားဆိုရင်တော့မှ bracer war ထပ်ပြီးရိုက်ထားရဆိုပေမဲ့တိတ်တော့လွယ်မနေဘူးဆိုရင်အချိန်တော့မှ balance နဲ့ဝင်လာခဲ့တဲ့6ဘယ်သူမှဖြည့်ရှင်းမှလဲ air strike ထပ်ပြီးတော့အကျဲဆိုလည်းမရတော့ဘူးအဖူးစပြီးတော့ကြာတယ် crystal throw ဒေတော့ရိုက်နေရင်းနဲ့ပဲသူတို့အကောင်းဆုံး defend ထားရဆိုပေမဲ့တိတ်တော့လွယ်မနေဘူးဆိုရင်နောက်မှာ play ပဲလက်ပူ crystal throw ကိုဒဲချိုးထိတယ်ပဲ game number 3မှာလဲ team Malaysia 3 ဆိုတဲ့ result နဲ့တူပဲမြန်မာအသင်းကိုရိုက်ချလို့သွားခဲ့ပြီပဲဖြစ်ပါတယ်ကဲတော့မြန်မာအသင်းနဲ့ကဲမကောင်းစွာနဲ့ပဲ3-0ဆိုတဲ့ result နဲ့ Malaysia အသင်းကိုရှုံးနေသွားခဲ့ရပြီပဲဖြစ်ပါတယ်တပွဲတော့မှပြန်ပြီးတော့ comeback ဖို့အတွက်စူးစမ်းခဲ့ကြရဆိုမှလဲစူးစမ်းရတော့ဖြစ်မလာပါဘူးဗျเนาะအဲ့တော့မြန်မာအသင်းဒီပွဲချိန်မှာပါလောကရှုံးနေခဲ့ရတယ်ပဲနောက်ထပ်ပွဲစီတစ်ပွဲအနေနဲ့ကျိုးဒီ Philippines အသင်းနဲ့ Browse match ကိုရှင်ပြမှာလည်းဖြစ်ပါတယ် Philippines အသင်းကတော့ကျိုးဒီ Malaysia ထပ်ပို့ပြီးတော့ခတ်မဲ့ Navi PH နဲ့တွားပြီးတော့ရှင်ပြမှာဖြစ်တဲ့အတွက်ဒီပွဲစဉ်မှာလည်းမြန်မာအသင်းတွေနဲ့တော့တော်တော်လေးစူးစမ်းရပါအောင်မယ်ကဲတော့ကျုပ်ဒီနေ့ပွဲစဉ်မှာလည်းအကောင်းဆုံးတော့စော့ခဲ့တဲ့မလေးရှားအသင်းရပဲ3-0ဆိုတဲ့ result နဲ့ပဲမြန်မာအသင်းကိုနိုင်ရရှိသွားခဲ့ပြီးတော့ပဲ grand final တက်ရောက်သွားခဲ့ပါပြီ Browse match ရဲ့ပွဲစဉ်လေးကတော့ကျွန်တော်တို့ညနေဒီလောက်4နာရီခွဲဆိုတော့9နာရီကြော်လောက်မှပဲပွဲရတော့လာတော့မယ်เนาะမြန်မာအသင်းရလည်းအနားပေးရမှာဖြစ်တယ်ဖိလစ်ပင်းအသင်းကိုလည်းအနားပေးရမှာဖြစ်တဲ့အတွက်9နာရီကြော်လောက်မှပဲပွဲရလာတော့မယ်ဗျဟုတ်ပါတယ်မလေးရှားနဲ့ group stage မှာတွေ့ခဲ့ရဆိုမြန်မာအနေနဲ့လည်းဒါ draw ဆိုရရလက်တွေရခဲ့ပြီမဲ့လည်းအခုလိုမျိုးတကယ် semi final ဆော့ရလဲကွာရဗျအဓိကတော့ဒါ player ရဲ့အမိုက်လည်းပါတယ်ရှယ်လီနေနဲ့ဝင်ပြီးတော့ထွက်လာတဲ့ပုံစံမျိုးတွေမှာလည်းတိတ်ပြီးတော့ time မမှန်နေရလဲဗဒယ်လေးကိုနည်းနည်းကျသွားစေရဲ့အချက်လေးလည်းပါရဗျအဲ့တော့ဘယ်လိုပဲ carry ပဲပေးဒီ draft ဘိုင်းမှာတော့ goal level ရဲ့ draft တကယ်ကောင်းတယ်ဆိုပေမဲ့လည်းမလေးရှားလိုအသင်းနဲ့တွေ့ရတဲ့ပုံစံမှာတော့မှသူတို့နဲ့ 3-0 result ဖြစ်သွားတာဖိလစ်ပင်းလိုတွေ့တဲ့အသင်းနဲ့မှာကောကြေးတစိမ့်လူပွဲရတကယ်ရောမြန်မာအတွက်ဖြစ်လာပါမလားစိတ်ပူချင်စရာပါပဲဟုတ်ပါတယ်ကဲတော့ကျိုး browse match နဲ့ပဲပြန်ပြီးတော့တွေ့ကြပါမယ်ဗျ
က
က
က
shape, the speed, the precision, both with pros, made for esports. The shape, the speed, the precision, both with pros, made for esports. Shifting clouds flow through, gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder. I hear thunder. It's here! I know it! I believe in the clouds. I believe in the clouds. I believe in the clouds! Whoa! Hey! Whoa!
is what I've needed all this time. It feels so right. Nothing could ever pull me down. The stars are shining now. Ready to fight. It's my time. Oh. Though I spend days and nights just chasing the right flight for my own life. Now 1% could change the lane of straight through every fall I dared to climb. I'm flying through the sky with hope that never dies. Been low but now I rise. I'm going higher this time. I'm gonna shine. If I have to fight a battle more than once to truly win it, and I'll do it, do it, do it, do it again. One day I'll turn my zero into first place. I will win this race. Walking through all the flames, gonna get there someday. Getting closer to my dreams, even if it's just 1%. And after all the rain, I could still feel the fire in me. Watch me, I will reach 100. Walking through all the flames, gonna get there someday. Getting closer to my dreams, even if it's just 1%. And after all the rain, I could still feel the fire in me. Watch me, I will reach 100. If I wanna prove, gotta move ever forward. Ever forward. If I wanna prove, gotta move ever forward. Ever forward. 2P. Go, keep it moving, don't stop. Tell you we won't stop climbing up to the top. Yeah, even if the weather's cold, always hot. If you're ready or you're not, don't just show 'em what you got now. Been grinding for my whole life, so do what you gotta do. Keep it moving, this is your life. I spent days chasing dreams, so many nights. Still here, never last, cause I do it right. Get the fire inside, I keep burning. Every time I breathe, yeah, we live and we learn it. And you know I never leave it even done yet. I got the heat, gotta keep 100. If I have to fight a battle more than once to truly win it, and I'll do it, do it, do it, do it again. One day I'll turn my zero into first place. I will win this race. Walking through all the flames, gonna get there someday. Getting closer to my dreams, even if it's just 1%. And after all the rain, I can still feel the fire in me. Watch me, I will reach 100. Walking through all the flames, gonna get there someday. Getting closer to. Shifting clouds flow through gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder. I hear thunder. It's here! I know it!
awaken the sleeping desert. I believe in the clouds. I believe in the clouds. I believe in the clouds! Wow! Hey! Whoa! Shifting clouds flow through, telling you to pursue, bringing rainfall and thunder down. Flower seeds sprout strong, and ancient tree blocks spreading green. See? There's our shifting cloud. The shape, the speed, the precision, both with pros, made for esports. Shifting clouds flow through, gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder. I hear thunder. It's here! I know it! I believe in the clouds. I believe in the clouds. I believe in the clouds!
The shape, the speed, the precision. Both with pros, made for esports. Shifting clouds flow through, gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder. I hear thunder. It's here! I know it!
shape, the speed, the precision. Built with pros, made for esports. Shifting clouds flow through gallant youth pursuit. We've been searching for days, Sora. The shifting cloud is just ahead! Look! The shape, the speed, the precision. Built with pros, made for esports. Welcome, ladies and gentlemen, to the bronze match between Indonesia going up against Myanmar. My name is Afel. Alongside with me is Leo, and this is the 33rd SEA Games here in Thailand. We witnessed Team Philippines go up against Team Indonesia in what some might say should be the grand finals of this very tournament, but that's just how the cards land. And Team Philippines, after but one stumble, sent Team Indonesia down to the battle for third. That's what we're witnessing now. The bronze medal match, which almost perfectly mirrors what's happening over in the men's division. It will perfectly mirror if Team Indonesia is able to win that bronze medal. But I'm pretty sure Team Myanmar had quite a lot of information watching the games that Team Philippines fought against Team Indonesia. So we'll see whether they are able to adapt and able to figure something out, because I'm pretty sure Team Myanmar do not want to go home empty-handed. Team Myanmar was on broadcast earlier when they faced off against Team Vietnam, and they also played 4 games, slipped once against Team Vietnam, but overall, whenever they would win, it would be quite dominant. We've yet to see Team Indonesia play this way. Something to note here is that Team Myanmar lost against Vietnam in one game where a carry was present. And we saw earlier that Team Indonesia was willing to use the carry as well. So I'm pretty sure they're kind of being in, familiar territories. Like, hey, I've seen that before. You can't fool me. I just fought against that. So not again. Either we'll see an early Lapu to deal with the carry, or even an Esmeralda. There's quite a few fighters that can deal with the carry. But they should design a draft that should not be carry counterable. Like carry counters the draft. You know what I mean? Which is a majority of the current metagame. Yeah. You know, lineups that have the likes of a CC, the likes of a Grok, the likes of a Lapu-Lapu. Even Hilda. Yeah, these are all softies when it comes to a matchup against carry. So one thing else that Myanmar have to watch out for is the Joy. And now the Angela. And now we're looking at the complete bracket here. Let's look at up top first. Indonesia won 3-0 against Laos. This was off broadcast today. And then fought against Team Philippines. And unfortunately, after 4 grueling games, lost. And now is at the bronze medal match
for Team Myanmar winning 3 games against Vietnam, and Vietnam winning 1, losing out against Malaysia 3-0. And now we're here. The gold medal match, it is going to be Philippines against Malaysia, and bronze, Indonesia going up against Myanmar. So Philippines, Malaysia will be for tomorrow for both men and women, and that will be a best of 7. We're going to have a pretty long day, Leo, but for now, Indonesia, Myanmar. I don't even want to think about tomorrow. I don't want to think about tomorrow, too, because I'm excited for this one. Exactly. I want to lock in and see. Is that the sound of locking in? Yeah. What was the first one? I use a different lock. Malaysia, we have safety is very important in Malaysia. So the tra is like a gear, a big gear. I've been a few times. I've never heard of a lock that goes. Different part of town. Different tax bracket. Understood. There you go. Not where we were around when I'm there. The ice can. There you go. All right. I was saying, I want to see the breadth of what Team Myanmar and Team Indonesia are bringing, because I don't think best of 5s are enough to show off what they've prepared for. Again, this is an event that happens once every 2 years, right? SEA Games. Sure, they have played a couple of times prior in other tournaments, but besides this Angela Joy situation, besides the mother of Cho's coming out, bringing back an oldie but a goodie, besides Team... Because right now, looking at Team Myanmar's draft, I would say between them and Indonesia, they draft more traditionally. They go for priors like Gatot Uranus Eason Shin, ending off with Jushin Granger. Yep. They got Boxia Granger Lapu, Kimi Hylos. The game that they lost, I believe, was going to have to look back on that one, but yes. Myanmar's ready to play Iritel Matilda. Which, honestly, Indonesia used that as well against Team Laos. So we saw that Iritel came out when Team Vietnam picked up an early Granger, which I believe was the same condition that Team Indonesia used going up against Laos. So, yeah, I kind of feel like when it comes to draft, Indonesia definitely drafts more dangerously, and Team Myanmar, they're kind of by the books. They got a set of rules, and they just follow those rules. Which now makes me wonder, if it were not them facing off against teams like Laos, teams like Vietnam, would they not have embraced the pocket meta that we have here? You know what I mean? Like the Minotaurs, the Suyos in the jungle, the Akais, because they played Akai. Coco has played Akai. Yes. Although I think the winner of Akai has significantly gone down, because they're using Akai against the carry of Team Vietnam and they lost. Yep, it was prior 100%. Now it's... And I saw them use it against Malaysia, which unfortunately they have lost as well. Yep. Shen is willing to use the Fredrin when they're going for a lineup that uses a Moskov, a carry. So I don't know. Maybe both teams do not want to risk anything for this one. Goes back to traditional comforts. We might see more marksmans. And I'm going to put Harif in this context as a marksman. He's a mage, I know, but... Maybe we can say traditional gold laner. TGs. TGs. Traditional gold laner. TGC. Traditional gold laner carry. Okay. You accept it? I'm okay with it. Because there are gold laners that are not carries. Like CC. I honestly am okay to say CC is a carry. Lapu Lapu. Yes. Yuzhong. Uranus. Not Uranus. See? So there are categories to it. So yeah, I don't mind saying traditional gold lane carry. Or traditional carry gold lanes. Gold laners? TCGs. I love TCGs. Same. It's amazing. I was just thinking, what is a Hellcurt? Because it kind of does... In the gold lane? Anywhere. Like you can it's say, an assassin. Like no, you can say support because of the utility of the Dark Knight Falls and the Vision. No. You can say sustain because He's passive. Passive. No. You can say burst. He's an assassin. His prime. No, but the burst comes in when no one has items. Well, no, even when they do have items, he's still pretty bursty. You get them stacks. Deadly poison stingers, also known as DPS, but it's also actually burst. Well, looks like we are going for a dangerous grass game here. I don't know why we even brought out Hellcurt. I don't think either team has brought it up before just yet. Yeah, I think even the Indonesian team here hasn't brought it up. Love the music, by the way. Team Myanmar
is going to be first pick, going up against Indonesia, which is going to be second. Lance banned out by Myanmar, and now they got the Kacha as well, being banned out by Team Indonesia. Team Indonesia, of all teams, should know how powerful a Gatot Kacha is. The mother of tanks, Indrawati, mean on such a hero. Such a chewy song for such a high pressure game. Yeah. I find it hard. I'm struggling to lock in on how important this is. Yeah, I know, exactly. All right, there's the Grok. Already 2 high priority tanks taken out of the equation. Yeah, so when it comes to the default after this, the Baxia gets banned out as well. I think after seeing what Team Indonesia did, should consider either taking or banning out that Kimi and the Jushin as well, because I feel like Kimi and Jushin is something that both teams have utilized quite well, and it can really turn the tides of battle. Other than that, I feel like it's fair game. EXP, Roam, Jungle and Goal. I kind of feel like everything else contest for it. But now that Or we mention it, yeah, mid still has quite the contestation rate, because I think Myanmar should try and protect, I don't want to say protect, but make sure Fu Won has a winning lane, because objectively speaking, right, she has a smaller hero pool than CC Swanto. Does she have a Selena? That's the question. Can she play the breadth of heroes that CC Swanto can in mid? Does she have a Kadira? I do not have the answers you know what? to your inquiries. Let me check if she has a Kadira, because Go ahead. something tells me maybe Fu Won has played a Kadira. Jushin, though, has been banned out, so the Kimi is open. Parsa can fight against that, but I think for all intents and purposes, She has not. Myanmar, though, first picking the CC, Yep, Fu Won has a Kagura. That's her only other pocket pick. which is, I would say, the best against a Kalia, and I guess a Cho. Other than that, we don't really see much of Kagura. It's been a while. Not once, I think, in the SEA Games. Not on this broadcast. Yeah, not in our broadcast, for sure. Wait, no. We've seen one, but I think that was day 2? Like, it was during group stage. I feel like we got one. I can go back in my notes. Very small sample size. Yeah, like, you know, I kind of miss the Minnow at this point. But we're in a different stage of the tournament now. I think the Minnow mains have already fallen. Xborg and Kimi are the answers by Team Indonesia. Impressive. Early how, Xborg. Exactly, no. Impressive how these two being picked now says nothing about what they're going to play. If I was Myanmar, I would take up the Farsa, consider the Granger. If not, Farsa Yuzong or Farsa Lapu. Farsa Lapu. If I was them. Yeah. Either way. Maybe Farsa Yisun Shin. I think you're fine with that. Yeah. Yeah. Or Haya. Oh, yeah. Rare that the high is open. Haya like is this. good too. There you go, Farsa. Burst that Xborg. It might be a bait. This might be what Team Indonesia wants. And an Akai. So, in a way, they're protecting this Farsa, which I can honestly respect, because they're already providing a problem that kind of forces Indonesia to use something like a Lapu that has that CC immune. But then you're showing where this Xborg is going, and then you force Indonesia to ban out picks like the Granger and etc. And then Team Myanmar might go for something like a Irital or a Bruno. One more for Team Indonesia before we move on. Lapu or Yisun Shin, in my opinion, or Haya. Haya would be good, because then you're not stopped by the Akai. Yeah, the Matilda, Iritel / Bruno is still very possible for Team Myanmar. Those are the last 2 slots missing for them. There's the Lapu Lapu. So in terms of the ban, take out the burst. But I think, in a way, it's okay for Indonesia to put this Xborg in the jungle and they themselves pick up the Granger, because Kimi Granger is still incredibly strong. They're banning out the higher, so they're shrinking down the gold lane pool. But some part of me thinks this is okay for Team Myanmar. So that's the Harith taken out. They know that gold laners are missing. Might be the Granger, the second ban for Team Indonesia. Well, Team Or Myanmar, pick. I think their draft does quite well with that kind of range. if Team Indonesia will be playing a jungle Xborg. Yeah, Yeah. which I think is solid.
But knowing Indonesia, probably not. They want to put X-Borg in goal to go up against the CC, which they're assuming is going to be in the goal. I don't think I've seen Siswanto the one with the X-Borg, though. I remember on the Cho does get banned out. If they ban out the Granger, then I think this X-Borg is going gold. Well, they can still pick it. Again, it's up to them. They're in control for Red 4. Esmeralda goes out. So this X-Borg might go in the jungle. They just pick up a roamer here and then just keep Myanmar guessing. Will they open? Now I'm getting confused. What? Since the Granger is such a linchpin of this current draft, if they pick a roamer on 4, then that means Myanmar can still get it. Yep. And then sad X-Borg sounds. If Indonesia picks up Granger instantly, in terms of fighting with that, I think they just go for Yuzong. And then Yuzong has pretty good targets here with the... Kimi and Granger. Yeah, there you go. Indonesia can become the Kimi Granger draft if Myanmar doesn't watch out. There's the Yusen Shin. They're not convinced that this X-Borg is quite a jungler just yet, so are we. Red 4 now for Team Indonesia. Either Granger or a roamer, and in terms of the roamers that are still open, a pretty steady one is something like a high loss. Doesn't really seem like a Indrawati hero, but everyone can use a high loss. I think it's still a Indrawati hero. She's not called the mother of tanks for nothing. I mean, Hylos is still a tank. Yeah, but it's so easy to use. Her old favorites are there, but Yep. we'd get a Joy in the hands of Shen. So already showing that this X-Borg is going to go gold. So at this point, Myanmar, if they pick up the Granger, there is a chance that this Joy can burst out the Granger very, very fast. Might take the risk though. Who knows? And then in terms of the roamers, maybe a Badang might be okay just to push away this Joy. Yep, like more, protection. Yep, slow down Joy's approach. But I'm not Wait, quite sure I'm convinced. Ruby is okay too. Oh, no, too much control, not enough damage. Yeah, I'm not convinced that we know Mon's hero just yet. The superstar XP laner from Team Myanmar. Because it might still just be the CC anyways, Team Indonesia just lost to a CC. Well, Hylos gets picked up. And an Arlet. Okay, gold lane, CC confirmed. So they're playing around this Akai Arlet combo. So the carry for this one is going to be the Farsa as well as the Arlet. CC too, she can shred quite well. I think her main job might be to deal with the Kimi, and then Arlet Akai deals with everyone else. Team Indonesia, roamer. Lafel, this feels dire for Team Myanmar. Why do you say that? Indonesia deals so much damage. And Myanmar, sure, they're overloading on utility and crowd control, but this is Team Indonesia we're talking about. They're fresh out of a loss from Team Philippines. They're very proactive about, redeeming themselves. And we see a very proactive roamer in the hands of Indrawati. So what you're saying I'm guessing it's going to go quick. So what you're saying is Indonesia is having a conversation with Myanmar and be like, vengeance? You know nothing of vengeance. Exactly. Get it, folks, because Arlet's skill is called vengeance. It's a pun on his skills. That was also a Robert Pattinson film reference, if I understood. I like him in Batman. Oh, I was thinking Twilight. Didn't see that one. But that one was more by choice. Oh. Pretty new. Ladies and gentlemen, one more look at the draft. Again, confirmed it is a X-Borg in the gold lane. While for Team Myanmar, it is a gold lane CC. That's pretty good for the CC, I think. No, it's very good for the X-Borg. Oh, yeah? X-Borg wins the lane against CC quite hard. I've been playing weird matchups then. Yeah, CC starts to get okay with the War Axe. But before that, the X-Borg does control the lane quite well. But now, ladies and gentlemen, this is the bronze match. Indonesia going up against Myanmar. Indrawati and Siswanto having a very aggressive mid-duo here with the Kimi as well as the Khalid. They should be able to establish some kind of control. It looks like they want to transfer it straight to the jungle. But Inakai probably doesn't care that much. Lafel, remember my little theory about Team Indonesia being
on a war path to redeem themselves. Yes. Look at the lack of purify from their battle spells. None of them want to defend. None of them want to protect themselves. They want to hurt Team Myanmar's lineup. Although let me just say, because I do use Akai for a bit, I hate flickers. Because there's quite a big window, especially when you use the tough boots, you can flicker out. I'm okay with people purifying from my heavy spin. I hate when people flicker out of my heavy spin. You know what? But that does mean they need to get the tough boots. When people flicker out of my heavy spin, taking it as a Akai jungler, they deserve it. They earned it. There you go. See, they understand. It's a mechanical window that which they can do it. If my skill did not cover for in my reading of the situation, that's on me. Yeah. Well, Team Indonesia knows, so they all pick up the tough boots. Yep. And now fighting for the turtle usually is Akai favored. And it should be. It really should be. Shen does have to be careful going for the electrifying beats. There is a window where you are immune to crowd control, but the heavy spin, I'm pretty sure the time of the heavy spin is longer than the immune. Oh, wow. Indrawati behind on levels here. Mon at about full health, still holding on to that final slash. Jumps onto one. That is the turtle going over the limb. How did that happen? Feathered airstrike. Shen very low. And they're raining down damage on the Team Myanmar. No one falls. Clean take for Team Indonesia. Uncharacteristic. Both junglers used it way too early. Way too early in the sense that we saw the turtle survive with a slither of HP for a while. And even the turtle was like, okay. It's interesting how it came down to the lapu-lapu of all the heroes. Yeah. So now it looks like for Team Myanmar and Team Indonesia, there is a small lead for Indonesia here. But it is actually quite a bit bigger because if you're looking at Joy, she's already taking away the purple buff. And, it's unfortunate as an Akai, you don't usually think about your own buffs that much. So, big win for Shen. And a big win for Team Indonesia as a whole. That bottom lane, don't even worry about it. We're at level 4 now. It's about unlocking each other. Mid lane, I think that's a win for Team Indonesia. And in the gold lane, Tirico is still maybe a minute or two away from a fully built War Axe. Yeah. We can see that Siswanto with a 1 definitely has a good time here. And if Bungong does not get... Oh, hold on. Good engage on the Bungong, but able to flicker out. And now Coco is there, heavy spin against the Lapu. He does have that CC immune, able to get away. Shen is here. Shen probably wants to get onto Bungong, but Coco might be a good target as well. And Coco still survives. Tank jungler diff. That is what you get when you have a utility jungler. And look at this, Mon. Lethal intent on Shen. No kills just yet, 4 minutes in. Oh, Shen, final slash, gets hit. Mon, looking to finish the job. He's dashing on through, not gonna survive 4 members. Yeah, and I can hear the screams. I'm guessing that one is from Lim. And we know Mon to be aggressive. Didn't thought he would be that aggressive, and now Indrawati having to use the flicker. Maybe went a little bit too much. Tirito now does have that War Axe, so able to sustain for quite a bit. But Team Indonesia still 1,000 ahead, controlling the turtle. And Siswanto is there, pushing Coco and May away. Last insanity here by Siswanto, backing out. Turtle actually looking good for Team Myanmar. Yeah, that was way too early from Siswanto with a 1. Using the last insanity, could have held on to it for a bit longer. Mado taking quite a bit of damage, and final slash hits onto 2. Bungon gets the first kill. All the while, Chen trying to get onto May, but May with that revitalized survival quite a long time. I think that actually wasted the time of Shen. And now Tirico is there, double kill for Shen. Able to get a kill. That CC could not deal with the damage coming in from the X-Board. Last insanity coming through, trying to deal damage onto Mon. But Mon dealt so much. And now Indonesia loses their mother attacks one more time. Siswanto survives with Shen looking to finish the job. Trying to take down Coco, finally gets it. Double for the Indonesian jungler. Such a prolonged fight, and every single time you know that one more basic attack, if the cooldown skill was a bit lower, they could have gotten something there because Monda, the KK doesn't show it, but the aggression honestly got a lot from Team Indonesia and just a little bit more.
definitely could have gotten a kill. And all this while, they were protracting the take on the turtle. Team Indonesia now have the clear signal to take it. Shen secures. Now they're going to move on to the top lane. Shen going to equalize in mid. Indrawati thinking about it. On. Just using the final slash to clear up the minions. Let me just say here, Leo, 6 minutes in, and Team Myanmar, they're making it close against Team Indonesia. The only reason why Team Myanmar is not looking all that clean is because Team Myanmar, they're a little bit too excited going in for the fights where they might take it slow a little bit, maybe a bit better. Uh-oh. Shen gets caught out by 3, make that 4. How is this Joy not dead yet? Triple dashing through the little wanderer. Tiriko says, you stop here. And Tiriko getting the shutdown is big because now he can build 2 more defensive items. Brute Force first, making it easy for you to get onto Siswanto on this Kimmy. So Team Myanmar able to get a big shutdown there, and Mon really has to be careful because I'm liking the Arle play, but maybe just a bit too much. Oh my god! Lim goes 3v1 and actually wins. That's the thing about Alapu, man. The more people there, the more the Alapu likes it. Coco taking way too much damage. It looks like he's going to get pulled back. Indrawati is going to go down through. Killing spree for Pungong. This Barca 3-0-2 has that shutdown goal. Might be the next target for Shen. Pungong is all her. Haven't died once and kept taking down Indrawati. And Indrawati actually spent the Raging Sandstorm there. I believe her Quick Sand Guard must have been off cooldown. The only real place that Team Myanmar can breathe now is the gold lane. That's why Tiriko is here. Siswanto and Lim are pushing her out, and they'll lose more space on the map to get farmed to make back this 4,000 gold lead. So it looks like Team Indonesia is still going to get a turret. Honestly, that is a big win for Team Indonesia because you're giving more space for Shen to farm up. And Tiriko, we're already starting to see the CC against X-Borg matchup. Honestly, it would also be another good option if they just put the CC on the EXP lane and then just go for a Valiant Gold. Yeah. But, you know, too late. That was definitely a thing because they were blue 4-5. Yep. But, again, I think you take it and you learn. We're already about 8 minutes and a half into this game number 3. Yep. That's a Traction Pulse thrown out. Mon answers back, pulling them into the Feather Strike. And now Indrawati looking for Pungong, her first death. Indrawati gonna fall now. Tiriko finds her. That's 2 kills for Team Myanmar. Team Myanmar really using the utility well. Look at Shen. Shen tries to go after Pungong. Basically no HP left. Using all the dashes that the Joy has just to get away. Team Myanmar, amazing coordination, understanding the win condition here, making sure that Pungong stays alive. Mon as well as Coco, incredible unit here. Really liking the defense that they're showing. This is how ahead Team Indonesia is. They lost 2, but they're still the ones who are pushing the advantage. They're the ones who's willing to dance. Last Insanity here, forced out of Siswanto with a 1. Lim and Indrawati coming around, and Shen is just holding the fort down bottom. Lord at an 8 of its health. Myanmar, this might be another, you know, overextension here. Shen tries to dash in. Coco gets the turtle. Coco might lose her life. Team Myanmar has to disengage. Tiriko's all the way to the front. Lim jumps in. Double kill for Siswanto. Team Myanmar, they sacrificed 2. They did get the Lord. I think that's an equal trade with Team Indonesia, though, getting that turret, really skewing that trade over to their favor. This Lord is about to fall. Team Indonesia dismantling it right before Team Myanmar's eyes. Final slash, Feather Dare Strike. Mon getting on out of there. The last Insanity by Siswanto with a 1. Down goes Mon. May try to stop the bleeding. Glorious Pathway put down, plus the Revitalize. They clear that wave. Holy Shield in the bottom stays, but this tier 2 in mid ain't long for the world. Look at this, Tiriko is having a hard time as the CC getting burned up by this X-Borg. Looks like it does have that Firaga armor now. It's being quite difficult here for Mon. Mon is honestly having amazing setups. But gets bursted down so fast. Lim trying to get away from Tiriko as well as May. Team Myanmar, I'm liking it. They just need to catch Siswanto. Siswanto with a C. Siswanto with a C. Dropping the cover fire. A little too difficult for Team Myanmar.
to stop them from moving forward. The only way that they can actually disincentivize forward pushes from Indonesia is the feathered airstrike. That's why it's so useful. Even the glorious pathway, I've seen Team Myanmar is willing to actually, Team Indonesia is willing to fight under. Looks like Team Myanmar will just let the minions go to their mid. Yep. And destroys the Holy Shield. I mean, like, to be fair, 12 minutes is going to disappear anyways, but why don't I go? They had other things to do elsewhere. Yeah. Kind of thought it was one of their priorities. But either ways, because it's 1-1, waiting in the flanks by the bush. Team Myanmar hasn't checked it just yet. Now they see it. And, yeah, they just got to let go of this turret. Mon will try to defend, but Mon has to be careful. She is dying quite fast against Team Indonesia. Glorious pathway by May starting it up. There's still a Last Insanity and a Bravest Fighter for Lim, and I think Myanmar counted on those ults. They're not going to engage. They're actually going to let go of this tier 2, I think. Hold on, May is looking for an opportunity. Same as Coco. Last time he used, same as the final slash. Looks like neither really got a full value of it. Traction Pulse also thrown out. Team Indonesia managing the waves. I think they're just trying to make a play so that it'll be difficult for Myanmar to juggle this dance. Lord spawning in the lower quarter, about 10 seconds. And Shen is already there. Coco has shown that she can secure the turtle, but the level difference now here is quite big. 11 for Coco, 15 for Shen. Shen has been farming out quite well. 12 minutes in, already level 15. I want to say Team Myanmar should get a kill, but it's easier said than done. They don't really have that much damage. Yeah, again, just to make this gold and level gap exacerbated, for that matter, there's not enough damage from Coco alone, so best believe she's really just a heavy spin machine. That is the main priority for this Akai. Spotting Team Myanmar, begin the dance. Lord at a third of its health. May tangoing with Lim here in the back of this Lord pit. Gets reset. It's a small feathered airstrike, cancelled immediately. Glorious pathway set up. The flicker for Siswanto with a 1 going to the back. Shen taking too much damage from this vengeance. Theory go. Formidable. In comes Indrawati. No one home. They're revitalized from May. And a final slash coming in from Mon. A whole lot of nothing. Yeah, but all the while, Mon is trying to control Team Indonesia, making it so that they don't have space here. But all the while, Team Indonesia, they're playing the macro. They're playing the map, clearing the minions. All the while, if Team Myanmar is not careful with that, they might lose some turrets just by the minions itself. Indrawati having to use the flicker. Team Myanmar, though, their kid here, very low cooldown, so they can keep on doing this. Their real threat really is just that kind of Kimi. Other than the Kimi, they can deal with. Yep, it's all about counting out these ults. And as long as they have ults, despite a 5k gold lead, and of course a battle spell on Fongun, then they should be fine. Traction Pulse, Bravest Fighter thrown out. Lim holding on to the tail end of that ult. Pop! There it is. Indonesia, they've been dealing with May this whole time. Slow push by Shen in the long lane. Mon getting on out of there. This is costing Myanmar too much, trying to just go with the dance. 100%. Team Indonesia, they're just holding out 4v5. And Team Myanmar, they don't know where Shen is. And Shen is using that to her advantage now. Mon finds Shen. Don't think she can kill her just yet. But the Lord is dangerously low. Coco got caught there. Better S-right use. Lim jumps on to the Farsa. Who looks like might get taken down here. 1 HP left. Lim unable to do the job. The Lord still holding on true, but looks like has got the reset and Lim gets taken down, same as Mon. So EXPs, both has been taken down. 1 for 1. Lord fully reset. Goes back into its pit. Again, neither team expending much of any resources. A whole lot of nothing. We've been witnessing LaFell for about 2 minutes now. Yep. So this is kind of like each other. Like, what do you call this? Like when cowboys. Dueling. It's kind of see who pulls the trigger first. But now with the Demon Sword, this is as strong as Kimi gets, especially going up against the front line, considering that Team Myanmar has all of them. This is going to be quite difficult. Yeah, I just feel like for both, they're trying to stretch their opponents. They're using game number 1 to make them tired for game number 2 and onwards. Which is a valid strat. Again, defeating your opponent via a war of attrition.
making sure that they feel the fatigue, make them make mistakes. Flicker final slash by Mon, catches Shen. That Glorious Pathway used as well. Last Insanity takes down Tirico. Traction Pulse keeping them down. Mon falls. Siswanto dropping the cover fire. Feathered airstrike a little too far. Indrawati didn't even catch a salvo. Indonesia, this is what they needed. Making Myanmar make mistakes. 2 free kills. And I think the mistake from Myanmar there was they engaged when Pungong was getting chased. I believe Indrawati was there because she was on the on Pungong and all the while. So Mon jumping in looks cool, but a follow-up could not be there. Hoping for Tirico, but again, a CC is not great in front of an export. Speaking of, export might get caught here, but that immortality will help out. This is again why having a Granger might have been great. You know, the export wouldn't be that big of a problem. Yeah. So it seems like Myanmar had so many chances to adjust, and they just made maybe the 3rd or 4th best decision. But in a game against Team Indonesia, in the bronze medal match, 3rd or 4th best options won't do. Glorious Pathway set down, forcing Lim out of there. The flicker spent. Siswanto with a C, though, will hold out. Yes. Small thing there, but it's nice that Lim flickered away from Siswanto, making it so that Team Myanmar, they don't know who to chase. That was small, but that was huge. Mon trying to defend the top inhibitor. Team Indonesia, Siswanto now with the concentrated energy, can do this all day, may take away too much damage from Shen. Shen is all the way deep in, and Coco tried to push her out. Unfortunately, there's no turrets to help out Coco. Wrong angle there, and Team Indonesia takes 1 point from Myanmar. Team Indonesia was not going to extend this game. It was just a matter of time. They wanted a clean push. They wanted the best way to secure a solid start. Momentum on the side once again of the team that just recently fell on this very stage. Team Indonesia 1-0. This is a good start for Team Indonesia, and I kind of feel like it is honestly part of the strat. I just don't know whether the strat comes from Indonesia, Myanmar, or both, where they're trying to tire each other out. In fact, look at the players of Team Indonesia here, and you can start to see some of the fatigue coming in, even from the body language, because this lineup from Team Myanmar, intended or not, is just way too much focus on defense. And when Pungong plays this well, I get it, but against Indonesia, bronze match, you need to diversify. I don't think it was ever going to be enough, because an all sustain hero, Farsa carry, sure there is some burst in Tirico, but Tirico is just as easily bursted. Yeah. Tirico goes down to the last insanity like if there's no clapback. The problem is they already saw it. They already saw the export. So it's like, okay, losing matchup. How do we adjust? We did it. It does seem like Team Myanmar, they wrote down the draft. You know, in case you ban this, you grab this instead. You know, but still, this is as rigid as a draft as I've seen one. And I think it was rigid to their detriment. Yep. Like, they locked themselves in. Why would you do that? Yeah. And Team Indonesia, of course, ever the wiser, just punished them hard. They played with a very proactive, very multi-range, aggressive lineup. And it did get a little longer. It did protract, but that's just because they were looking for the perfect engagement. Yeah, I feel like for game number 2, Team Myanmar really needs to reconsider. Certain picks of your opponents might have to force you to pivot. Sure, don't pivot too far, but at the same time, if the counter is there and it's very clear, you gotta have that courage to say, never mind, we gotta go for a different option, because yeah, too much crowd control, utility, and not enough damage, and the damage is burst, not DPS. It does mean that you would think you're better at a prolonged battle. Not really, especially when the opponent has an export, has a Kimi. They can do this all day. Team Indonesia, I think they still have a breadth of strats. Again, this was just one of those wherein the order was different. Yeah. Again, Kimi X-Borg, Lapu-Lapu in the first phase. This isn't usually what we see, but they're just showing us that I think by picking these 3 heroes in this order, they were able to go along the flow of what Team Myanmar was doing and allowed for Myanmar to make the mistake later on in second phase. Well, first point,
goes over to Team Indonesia. Now it's all up to Team Myanmar to really fight back, re-strategize on what they can really change. The MVP though goes to Siswanto with a 1 on this X-War, 3-0 at 7. And as we keep on saying, if there's anything that we know from Team Indonesia, Siswanto with a 1 can really carry. Yep. Say what you will about her not getting the perfect last insanity maybe for a majority of the game, but her not dying, that's impressive. Her not dying despite there being a Parsa, her not dying despite there being a Nakai and a CC that can, you know, cover up her exits. It felt much longer because I know Indonesia can play fast. It's just they wanted to play right and get this one final push when they really needed it, and that's why there was just one Lord for them. That's all they needed. And I guess this is in a way where you can see the different habits of a EXP laner and a gold laner, right? We saw how Siswanto with a 1 is more than willing to use the Last Insanity as an escape tool. When you see the EXP laners, they're like, I can hold it out. I can wait till 1 HP. Just watch. Even if they pop, I still have immortality. You know, you can see different tendencies here. And Siswanto with a 1 really understood her role. Gold laner, X-Borg. I'm just here to make sure the front line doesn't work. I cannot risk dying. Yeah, I think it was that fact, the fact that it was a golden X-Borg, that made this whole game play this pace, because they were waiting for her to find the situation wherein most or many of Team Myanmar will get punished hard. That aside, you also have Shen, played a very good Joy, very deep. And did you see how angry Indrawati was playing this game? Yeah. I think her first fully built item was indeed the Heptasis. Yep. Looks like the players are getting ready here. I don't know if we're immediately going to jump into game number 2 or not. But either ways, we can start to see, at least for Team Indonesia, the conversation has slowed down. But we're going for a short break here. After return, we're going to resume Indonesia against Myanmar. The shape, the speed, the precision, both with pros, made for esports. Shifting clouds flow through gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder. I hear thunder. It's here! I know it!
believe in the clouds. I believe in the clouds. I believe in the clouds! Whoa! Hey! Whoa! Hello, ladies and gentlemen. Welcome back. And looks like the draft have started. Team Myanmar still on the first pick here. Indonesia on the second. And this time betting out the X-Borg. So maybe they might go for the same strat here. They just think the X-Borg was really the bane to their draft. I mean, Kind of was. Siswanto with a 1 was the MVP. Yep. So that was, I think, the camel that broke the straw's back. So with Indonesia banning out the Gatot Kaca, Baksha, and Zushin, very similar to game 1. Let's see how they adjust. The Grok that was previously banned by Myanmar left open. Team Indonesia, they answer with 2 picks here. Kimi X. Yeah, I feel like Kimi plus Alapu would be safe. Yeah, I would say that's the safest. The safer would be a Yuzong because there's not much counters for the Yuzong compared to the Lapu. But I feel like they should be able to deal with it. Forgot about the Eve. Don't know how he did that. But you know what? Eve was also one of the bans from Myanmar in game 1, so that's what was left open. Good read by Coach Casius alongside the Esmeralda. Yeah, and I like basically taking your counter away, right? So now that you see the Esmeralda is there, you want to go for the Lapu because you need some kind of dive. And I wonder if you want to take your gold laner here, maybe start considering taking it now. Wonder what else is here. Wait, the Kimi's... it's okay. You want Kimi or Farsa? Yeah. You're going to get countered by the Eve, but that's the world you live in, you know? Whatever you take, someone is going to have some kind of advantage against you. Or you just dive the Yuzhong, dive the Eve with the Yuzhong. Good read, and then the Joy. 2 heroes that could just go ahead and find the Eve. So, big switcheroo for Team Myanmar. Game number 1, it went to defensive, now it's just full aggression. Even their roamer has some kind of damage. Which is nice to see how Team Indonesia will adjust to. Because in game 1, they were the ones who were super aggressive. What do they pick here to close off the first phase? Do they get a jungler now? Yisun Shin, if not, it's definitely going to get banned out. What else is there? The Suyo. They do pick up the Hilda, which honestly is fine because does a lot of damage and can deal with the Joy. It's hard to be a Suyo in this game, man. There's a Grok, there's a Joy, and there's a Yuzhong. Just in the first phase alone. With Lapu Lapu still open. So, with this draft, what Indonesia has done before, which I think they're going to go for, considering... Fred. Yep, Fred Moskov. Considering this is what they have done, and they ban out the Lunox. With the Lunox ban, it's so much more evident they want a Fred. Yep. Looking at Team Myanmar talking to each other, it's kind of like them saying like, hey, this looks like a Fred, doesn't it? Do they ban Lunox carry? If I was Myanmar, I would ban Fred second, just to make them think that they don't know. Make them think that they got away with it. Ban Yisun first, and then ban Fred, and then see how it goes. Because I think they want a Fred game because of the X-Borg ban as well. So if I was Myanmar, ban Yisun first, and then ban Fred. So there you go. Yisun does get banned. Ooh, mind games within mind games. I don't think they will ban the carry because it is too telegraph. So instead, too specific. So instead, they might ban a mid here, like a Kimi or a Farsa. If Just to, you know. If I'm a Fredrin, I would ban the Kimi. Well, they banned Granger. How about the other half of that duo? They banned Granger here. And then the Fred now? It should be a Fred. Unless they want to try and fight back with a carry. I don't know if it's worth it. I think it's better just to ban that. Or turn things around. Ban the Moskov. I can see that angle as well. Whoa. Not that one, though. I don't think... You know what? Sure. CC gets banned. There's probably... We can be proven wrong if they don't pick up the friend, right? I mean... And if Myanmar wins. Yeah. So, we'll hold Hashtag unpunished. yeah.
hold our opinions until the game is over. But I feel like this is going to be a Moskov Fred game. Or at least a Fred here. Yeah. Because what else do you play in the jungle? So pick up a Harry first. I think it was okay to let go of the Harry because you have the Esmeralda, but yeah, maybe they just want to hide the Fred. Team Myanmar. So is Indonesia now playing the mind games? I know, you know, I know. So I'm going to do this. And then pick 5, Hanzo. I actually spoke to a coach about that. Yes, what do you say? It had very good results in scrim. It's just, as we speculated, there were multiple blunders that led to it not being where it needed to be. Yeah. Mid-game, the mid-game for that game was rocky for them. Very, and that was supposed to be where they were strong. Myanmar finishing up the draft here. They have to consider a Fred might come up. They go for the Clint again. I almost forgot we were in counting, LaFell. Yeah. They remembered. That's what they were discussing. It was like, Casters talked about it. Bronze match, we got to do something. So Clint as well as the Farsa. Personally, I do like the Clint, especially when I know there's a high probability it's going to be a tank and not an assassin. And this just doesn't happen anymore. You know what I mean? Like, burst in the gold lane. Yeah. Even X-Borg, you need to set up. Like, the most bursty is Granger, and you need a Sky Piercer. And you need multiple, shots. Will there be a Sky Piercer on his Clint? No, honestly, like, all the YouTube clips I watch, the one-shot Clint, you don't even need a Sky Piercer. He just does that much It just happens. Yeah. So is this going to be a Fred? Whoa! We are cooking, ladies and gentlemen. Team Indonesia brings out an oldie but a goodie. We miss you, bud. Ling makes its debut in the SEA Games. Yeah, honestly, Indonesia could have waited for game 3 so that we can keep on 1 per game. But hey, give 2. I'll take it. I don't think Coach Casius likes being one up like that, LaFell. Yeah. He's not that kind of guy. I've known him for so long. He's not that kind of guy. And I think watching this draft, they're like, wait, hold on. Is it Fredable? And then Shen just says, it looks lingable though. Oh, Shen here. Talk about bringing the aggression. They're like, you know what? Fine. Bronze match. Team Myanmar, we just lost to Philippines. We need some aggression to let through. We need to blow some steam. Okay, ladies and gentlemen, on paper, mind you, on paper, Ling is a scaling hero. He needs some items. But with the way Team Indonesia is going so far, and knowing where they came from just now, this might just get out of hand real quick. Although, personally for me, I do want to see what this Clint can do. Because there are some Clints in rank, and even if I lose against them, respect. You're like, I deserve that. You know what? Yeah, you win. Fair and square, but I'll give you a like. All right, we are playing in dangerous grass. And I'm pretty sure this... It's been a while. What is the... Oh, wait. Hold up. Indrawati forced to use the flicker back. Ooh. Rampant down. First blood. Let's go to Team Myanmar. No. This is the mark. The flicker forward for Fungon. She was not going to let that go. Oh, at that point, they're like, your buff burn will be enough, right? And then they're like, your Farsa burn will be enough, right? Nope. And then that small tick of the regen going through the bush. And they're like, no. Your flicker with me. Yes. Anyways, the question, how does dangerous grass interact with Finch Poise? Doesn't really. How does the vision work? No? No, it's honestly good for Link. The one map that Link doesn't like is just broken walls. Because there's less for him to jump on. Yes. Okay. And like, I don't know, just use more energy. Just that. Yeah, because you're skipping. Yep. But yeah, looking at how things are going, I think the most difficult thing, sure, dangerous grass, more bushes so you don't see the Link, but the amount of on-demand crowd control that Team Myanmar has to drop the Link, because they have a Furious Dive. No, I guess the Grok can. Yeah, the Grok should be enough. Yeah. Grok should be enough. The Link can't jump on the Grok wall. Yeah, but then you're chasing the Link mid-air. Here comes the Black Dragon form. Feathered Airstrike the answer. Indrawati comes in. Ooh. Shen drive through take on that turtle. Now Lim running away. Real world manipulation by Siswanto. Interesting angle. In goes Lim. The jump in. Mon. Is she going to force it?
Mon, where you going? See Siswanto with the Void Crystal. Looking for one more, the burst. And it's going to happen. Siswanto's going to get her cooldown off. It's Lim who finishes the job. Like you said, a very interesting chain of events. They really should have stopped when they were ahead. But so is life. You know, you always miss the chances you don't go after. But there are some chances you should just let go. That's Michael Jordan. Is it? Team Indonesia up by almost 2,000 gold. First turtle going to them. I think that was a calculated risk, allowing Team Myanmar to do that. Feathered airstrike, bursting down. Sisi Swanto. Down goes Fungwon. May gonna be up next on the docket. Cracking that rock in half. Lim takes a score, not Ling. Where is the Ling? Speaking of, oh, he's just running around. All right. It's Lim. Lim getting kills here. If there's ever a feels bad moment, that was it. They started the fight. Yeah, you know, so wall, perfect. Flicker forward, might swing. Feathered airstrike, perfect. Perfect. The person continues to live. You get jumped on by Lim. And then you're like, that's where you see, for lack of a better term, the tilt starts coming in. I hope not. Like when you make plays like that, you can sense that in their mind, it's all aggression, and less about calculating. Isn't that what's going on in Indonesia's mind, though? In my opinion, I'm reading their body language. They're the one who's angry. Myanmar is just... I think they're angry too. But just angry differently. And here's where experience comes in, right? And mechanical prowess. I think Indonesia's just better at harnessing that anger. Yeah. They have anger management classes. And Instead of suppressing it, yep, how to channel it. Correct. There you go. It's not. They're not saying don't be angry. Just learn how to channel that thing. Use it as fuel. Yep. Here comes the Black Dragon form coming in from Mon. Going hunting. Compromising Sisi Swanto. Quick combo taking down Lim. The shutdown. Coco falls. Siswanto with a 1. Goes ahead, hits in. Mon falls as well. Double kill for Siswanto with a 1. And Team Indonesia goes straight for the turtle. But that was a beautiful RWM by Siswanto with a C. I'm going to miss when we go back to other internationals. We just say the RGN. Yeah, we'll have to call him Shell, Jenny again. Or we can just say Shell with a 1 and Sini with a C. Just to keep the meme up. It would have to be Sini with a C, yeah. But the Shell with a 1 wouldn't make any sense. Looking at the items right now, that is the Berserker's Fury already on Shen. And again, as fast-paced as this is going for Team Indonesia, I think Shen needs like 1 or 2 more items. 2, just to be safe. 2, so that she can burst people down. I mean, they have 4,000 gold, so I think they're in a relatively good spot. Relatively speaking. Yeah. Compared to where Myanmar is, I didn't even get the peek at what their cores are getting. Yeah, honestly, maybe they can put the items up again, right? We were too busy talking about something else at that point, but yeah. Let it last, let it linger a bit. Mon barely survives with the shot, and Shen finishes the job, defensively using that Tempest of Blades. I miss saying that. Yep. Cool name. POB. Tempest of Blades. Definitely one of the skills of all time. Hey, it's one of the few skills that can actually be used by a jungler to be invulnerable while retributioning. Like a Ogi Shadow Kill. Or a Thorn Rose. Or a Phantom Execution. So yeah, Endless Battle by the Clint. Genius by Joy. And looks like Mon wants to be very aggressive, which, you know, to her nature with the Hunt Strike first. Angie. See, that's why I say Angie. Myanmar is Angie. Just, you know, not the same kind of Angie as Indonesia. Indrawati cutting that lane in the back, forcing a response from Team Myanmar. Feather Strike already used up by Fungwon once again. So about 5,000 ahead here. Team Indonesia, considering that their lineup skills extremely well with Esmeralda. Oh, hold on. Coco wants to kill onto Siswanto with a C, and now even the Black Dragon form is on the chase. And all the while, Siswanto actually was the one that got the kill. Mon gets the shutdown, though. Shen does not have enough damage just yet to stay in the fray. They're trading jungler for mid. In this context, I think it's okay. It's okay, but not worth it. Not happy about it because the turtle is up. And they're going to go and secure it. Shen, interestingly enough, I missed this part too. Tempest of Blades has a really long cooldown. Yeah. I mean, all cool skills should, right?
just so that it has that special effect. Oh, wow. Look at how confident Shen is with the safety of her turtle take. Didn't even use the retribution. Gonna decide to keep it for another worthy adversary of the jungle. Yeah, or maybe even a steal, but I'm looking at the maps like, yeah, that orange buff is way too far off and Coco's already there anyways. And honestly, not much to steal anyways, right? So, Tiriko, I feel like joined the fight, because again, Angie, but might have been better off just continue farming. After getting the Malefic, either Roar or Gun, I think it's good enough. All right. Shen here, finally using the retribution on her purple. And that's another thing we might be forgetting about a Ling. Just like a Fanny, it's very purple dependent. Maybe tied for the most purple dependent heroes in the game as junglers. Jumping over to the bottom lane, forcing a response from Coco. Siswanto securing the Little Wanderer, and I mean both sisters. Clear for the mid lane is seeming to be the priority for Team Indonesia, and fortunately, Myanmar knows, so there's plenty of them here. This is a concealed play by Indrawati. Yep. Siswanto gets caught. Tech charge. Follow-up is not there just yet. They're taking quite a bit of damage from Tiriko, but Tiriko is doesn't have the penetration just yet to deal with the front line. Coco just died, by the way. Quick visit by Shen. Well, there you go. It happened so fast we didn't even notice. I legit did not notice. It happened off camera. I had to look at the side. Speaking of which, Lim flickers forward. Pungong able to survive with the mighty swing from May, but that gives Indonesia a free turret in mid. Shen at level 13 here compared to Coco at level 9. Quite a big difference. Shen, Temples of Blade jumping in, gets none. Almost Mon. Kind of saw her whole career flash before her eyes, almost dying there. I wonder how Shen is doing now. Is she on her second item, on her way to her third, or already on her third? Because I think she calculated and I think she thought she could get it. Yeah, with level 13, I think she got her third item already. Depends on how expensive the item is. Could it be on a BOD already? I don't think so. Like, I feel like that shouldn't be the case. So Berserker's Fury. Maybe a Haskell? Do you still build Haskell on Or Endless Battle? It has been so long, man. I have no idea what I don't even know what Ling's build anymore. Maybe Lings use Lightning Truncheon at this point. I've had one game. Honestly, my opponent Ling used a Wind of Nature. And that Wind of Nature baited us. And then we all get wiped out. I can see how it makes sense. Yeah. But a Lightning Truncheon, you're better off building some like a Antiquer. You know what? Antiquer is kind of legit sometimes. I legit had a game, quad, full magic build with Feather of Heaven. Get out of here. It surprisingly worked. Don't share this with our viewers right now. Hey, what's done is done. Real world manipulation put in by Siswanto, forcing a defensive tech charge out of May. Say goodbye to this Holy Shield in mid. Lord marching up top. Tier 2 still standing on bottom for Team Myanmar. And this is where Operation Choke begins. Team Indonesia will choke out Team Myanmar out of their resources. 3 sword sweep down bottom on the Tempest of Blades. Coco can't catch a break. Another kill for Shen. And now about 10,000 gold difference here. The Feather S-Strike is used just to zone a Team Indonesia away. Yeah, Coco, like basically everyone from Team Myanmar is forcing engages, but the timing is just not there, and they always get punished. Might be match point for Myanmar, match point for Indonesia, especially because Siswanto just got a kill over to Mon. I feel like it's checkmate, especially this draft. The Gambit thrown out, the Clint, I'm not feeling it. There's not much, and they catch Shen, the shutdown. As we were just saying that there wasn't much on the Clint, Tiriko says, nah, Mr. Man with no beard, look at this. You got to work on that. You got to try to grow a beard. You know, at least once in your life. I'm not so sure if it's in my genes, LaFell. If you hope hard enough, I believe, and you change your diet, it could work. If I can buy special oils. You know, just add banana. 12 minutes in, the 10,000 gold lead shrinks down to 8. Team Myanmar are holding on for dear hope, and I think they can, because there's a Lord in a minute. They just shut down Shen, and all their inhibitors are still up. The map is still somewhat kind of on their side. 7,000 gold. Honestly, it's better now because it was 10. That's an optimistic way to look at it. It's more like 8, but 7. We can say 7. Yeah. No, I mean, like, it was 10, so now it's 8.
So Myanmar got 2. See, like, it's all about perspective. It's on the way to 7, Yeah. and then it went back to 8. See, it's all about that positive mindset, being like, guys, we're 8,000 behind, and they're like, oh, we were 10. Oh, hold on, tech charge goes in, but look at Bungong gets caught behind. Furious dive saves the Farsa, unable to save May though, and now looks like Coco got caught. Coco is taken down by Lim. 2 members of Team Myanmar is out. Minion Wave comes in, and look my at that Lord. damage coming in. Double kill secured Ring by the Lim bell. though. And at this point, wipe out Indonesia. Match point. 1 game away till Indonesia bags another bronze medal at the behest of Team Myanmar. This is Lafel. I'm Leo. This is Lafel. I lost track of how fast that game was. Was that a single Lord? 2 Lords? It was a single Lord. I don't remember the time. I think it was 2 Lords. 6:58. Something tells me it was 2 Lords. Or was Lord just about to spawn and Team Indonesia just jumped in on the opportunity because they saw wipeout potential? I think it's the latter. Yeah, let me just check for a bit. That's not huge. It's just I'm pretty sure that's not how you check. Ladies and gentlemen, we're about to break down and rewatch the game. We're going to We're about rewatch to the break game. down? No, Yeah. break it down. Yeah. And rewatch the game. All right, I was going to say this prior to that big collapse. You know how I was shocked to say, for you to hear, for me to hear you say that Myanmar is also angry? I believe they have no right to be angry. I believe Why they not? shouldn't be. okay. Because an optimistic mindset is what could possibly crawl them back into a position of contest here in the series. Remember how the Clint shut down the Ling? If somehow Tirico held down to that hope that they can shut down Shen, maybe even shut down Siswanto with a 1, then maybe they can come back. If they're angry though, that would mean they would be forcing fights. And I don't want to see that from Myanmar. Sometimes we don't get what we want. You know, you don't want to see it, Who cares about what I want to see? but it will happen. Maybe though, this is Myanmar setting up for the future. Have a very defensive game 1, offensive game 2, and in game 3, question mark, Indonesia could not respond. You know what? This is the same kind of tempo switch that caught Team Philippines off guard. See? That even made them whip out the Hanzo. So There you maybe that. It's all about mind games because esports, it's all about the mental, folks. It's all about the mental. Majority about the mental. Majority about the mental. Push-ups can help you out with certain heroes for sure. Squats too. Maybe that explains how my hero pool is so small in the jungle. Here's our MVP. Siswanto with a C. 4, 1, and 11. Folks, we apologize for being a hindrance to you seeing the build. You guys can guess. There it is. There you go. Okay. All right. Clean. Flicker. That is a focus, if I'm not mistaken, on the Blood Wings. Could have been the second item. 1 first. But the blood wings is there. No, you know how items are built sometimes. Oh, yeah. I get it. Yeah, so it's boots, glowing wand, Blood Wings. Yep. We're going to be checking out the items of the Ling as well because, again, Oh, yeah. How are Lings built? I told you, sir. I also told you the Haskell. That's true. We were both correct. Yes. High five. High five. We know endless We battle know how to build. in Haskell. And then the BOD. Yeah. After what feels like years. That was a good. Yeah. Did you Know hear it? that? Yeah. The last time we see the Ling is MSC 2034. Yeah, and that was like still like just a specific pick. That was a year and a half ago. And even then it was a niche pick by Very the niche, Sky yeah. Prince. Yeah. But before that, it must have been another year before we saw Ling. Yeah. So Ling does jump here and there into the meta. But overall, Team Myanmar, yeah. Just making sure, Hello. Hey, sup? Myanmar, You were saying. one more game. Hard to take this into a bronze match, but one more game for Team Indonesia to secure the bronze, and no more extra lives for Team Myanmar. That's right. They got to be perfect from here on out. You know what? More than
us, I think they need the break. Yep. But, you know what? Yeah, it's a good time. So we're going for a break. After this, we will resume the bronze match. The shape, the speed, the precision, both with pros made for esports. Shifting clouds flow through, gallant youth pursue. We've been searching for days, Sora. The shifting cloud is just ahead! Look! Oh, that's no cloud! That's a sandstorm! Thunder! I hear thunder! It's here! I know it! I believe in the clouds. I believe in the clouds! Wow! Hey! Whoa! See? There's our shifting cloud! Welcome back, ladies and gentlemen. And I think we just saw that the players are getting ready for Team Myanmar as well as Team Indonesia. And
One more chance for Team Myanmar to extend this. The only chance, LaFell. Sorry. The only chance. Thank you for correcting me, Mr. Leo Wiseman. It's Lefelion. LaFellion McJagger. I'll have to discuss that with my parents. Because it affects all of us, you know? Right. Unless the new bloodline starts with you. I like how you think. I like how you think. I'm a future-centric visionary. That you are. So let's look into the future and see what can Team Myanmar really do against Don't be angry. Number one is... First step. Yeah, if you want to fight Team Indonesia the way that or you think will be angrier. Still not good. You know how Team Indonesia turned the tables on Team Philippines? How? They played a super conservative draft. Like they became really, really nice about it. That's how I suggest you do it. I suggest you even go as far back as maybe playing a Minotaur. Actually, yeah. You know, deny Team Why Indonesia not? the pleasure of bursting you down and living in your space. Get the threat of the Minoan Fury. You know what? They forgot about that. Yeah. They must have forgot about that. And using Minotaur, you can be angry. Because that's his kid. He's a Minotaur. But by him being angry, But you guys are safe. he motivates you with the roar, gives you a heal, plus even gives you them shields. All right, we're about to choose our map coming into game number 3. Do or die, match point for Team Indonesia. Myanmar holding on. Folks, use the redeem code MLBB Women 3rd. Go through your in-game profile, your settings, then redemption code. Use MLBB Women 3rd to get some goodies from the SEA Games and from MLBB. Yep. Make sure you guys log in and play the game as well. Because I got to say, if you jump in to the SEA Games, there's so much, how do you say? So much ideas when it comes to the drafts. Because in terms of the picks, the drafts here in the SEA Games, there's quite plentiful. Yeah. We've seen the Clint, we've seen the Ling. You know what? I agree. I double down actually because my notes, my draft notes, are but what a tapestry of unique picks. Look at how much this is at this point. Oh, I mean, you guys can't see, but I save paper. I care about the trees. Look at this. Okay, that now we don't see. But yeah, Indonesia. For a split second, we saw how many pages you've used over the past couple of days. Yep. You were saying Indonesia. First pick, batting out the box here, That's as well as the Eve. At least we can see the Team Myanmar, they're in good spirits. So they might not be angry. They might be happy. I'm hoping they're not, because again, we're going to end up seeing some very one-sided MLBB if they do enter this Game 3 with hatred in their hearts and just the fervor of, I guess, stepping toe-to-toe with one of the best in the world. Team Indonesia batting out the Baksha and the Eve, and then the Yushin, while Myanmar bat out the Lancelot, the CC, and what, the Grok? Nah, I think you let the Grok go. I mean, it's very dangerous. You know what I would ban? What? A Kimi. I'd bang a Kimi. Oh, I see. Yeah, Kimi. Because the Eve is already banned. Like, but then you might fight against the Selena. And just fight it. What's the worst that can happen? Siswanto Selena is a thing of beauty. Fine, Lunox. Which I can also see being okay ban. But legit, I feel like Kimi is a good one. My word of advice, just don't even try to ban mid. I think it's a moot point to try and then between the two, I would bet a God Thought. limit his There you stuff. go. There you go. Perfect. All right. Burmese. It's like they're listening. Shout outs to Mo. Mo Yeah. Mo Sat-ung. Yeah, he's Burmese. Good guy. Probably. I We don't know. miss him. We miss him. He actually is Burmese. Yeah. Mo Sat-ung. So Kimi Mingalaba. gets picked up here. Grok and the Yuzhong, do it now. Grok Yuzong. There you go. Wait, do I want Grok or Minotaur? I think we're over the Minotaur. All right, We fine. might be overshooting. Grok Yuzong. Grok Yuzhong. If not Grok Yuzong, Lapu Lapu. and Haya. Solid. Because Coco did not play. It felt like Coco did not play at all in game number 2. Uranus. All right.
Good pick, good pick, good pick. If you pick Uranus, I don't think there's a Yu Zhong in your lineup anymore. Uranus goal, Uranus jungle. Please not. Well, at least not jungle. The Haya does get picked up here. So this should be for Indonesia. Is there any other... Okay, Yisun Shin. But if you want a Yisun Shin, you can go for a Joy. Or another cheeky pick in the jungle. So they go for a Hilda first. Oh, yep. You want to punish that Hayabusa. Definitely, for sure. Esme? Okay. Esme safe? I'm convinced Team Myanmar is not angry. You see how the ladies are still throwing up, well, loo rolls and peace signs. What if? Well, Team Indonesia don't look that angry as well. They're laughing. I mean, if you're at match point, wouldn't you be too? I would. Luna's picked up. So a different answer towards the Uranus. Shell, wake up. Shell. Oh, you watch. Well, now she's woken up. All right, there you go. See? You could have let her stay there for a while. I'm sorry. Dude, it's been a long day, okay? Shell, maaf. She doesn't seem to care. Maaf. Aku maaf. No, another one is Maaf Chong. What does that mean? It's Is that like a more casual way of saying it? Yeah, so like Maaf, you know what it is. Chong is kind of like a Indonesian, like the extra word. Like every language has that one extra word. Maaf banget. Maaf banget, Chong. I'm really sorry. You know what? That works. Okay. That works. All right. All the Indo fans watching, please rate my Bahasa. There's the Farsa, locked in by Team Myanmar. Besides the Hayabusa, or rather, besides the Uranus, I'm okay with this first phase. So, ban out Esme, ban out Lapu. You're solid, no? Or Yuzong. Either or is okay. But I feel like the Esme should be taken away. So ban out Esme, ban out Yu Zhong. And then hope that there's a good roamer. Yeah, because, okay, so here's the thing. This kind of lineup, do you need a goal or do you need a fighter? What do you need? In the gold? If Myanmar takes a Lapu goal, I think a fighter. I think it would be good, no? I think a fighter. They're thinking about the bans here. They ban out the Alice, which, okay, that's okay against the Uranus. I wonder if Myanmar, they would actually go for something like Uranus Gold and they pick up an Arlet. I don't know how good Arlet is going to be for this lineup. They need some kind of dive. So the High Look is banned out by Team Indonesia. I wonder if Myanmar would consider batting a Yusun Shin or not. Nah, I think they'll take the risk considering that a Ling might be there, a Nolan might be there. Yeah, again. Or hope for they pick up a Anzo. Those are the two heroes I don't ban. Players I don't ban. Siswanto with a C and Shen. I've learned. Usually let most everybody play what they want. All right, Shell is awake. Siswanto with the one is awake. Someone made a joke and she appreciated that. Or maybe she heard your apology. And she's like... She liked that. She liked that maaf banget. Yeah, she's like, grammatically not there, but I get it. Grammar is just but a suggestion if you're really just trying to communicate as people, all right? I agree. As long as people understand, that's good enough. Yeah. Again, this is communications 101, right? Yeah. Sender, message, recipient. There you go. That's what we learned in school. Yep. Spent 4 years trying to figure that out. The Grok is still there, but Lunox and Kimi, Chomsky. Lunox and Kimi really don't care going up against the Grok so much. I really wouldn't mind a Minotaur at this point for Team Myanmar. Really wouldn't mind. Because they try to burst you out, you heal. Continuous heal. I hate that they didn't ban the Yu Zhong because I think there's room for it. Granger gets taken out by Team Indonesia. Yeah, because if Team Myanmar picks up a Harif, it's asking for it because you know this Lunox is going to go gold. Unless the Lunox goes jungle, but I don't think so. Right, so you basically have an extra band there. The Harif is just out of picture. It's very spelled out for Team Indonesia. Yeah. So for Team Myanmar, I honestly would go for a Minotaur. You don't have to pick it up now. You can pick up a gold laner. We did saw the clip. Not it. Bruno, maybe okay. I don't think it's a Clint. If you want to go even crazier, but works,
I would go for something like a Beatrix, you know, more range. But they go for the Ruby. So this is going to be a double fighter setup here for Team Myanmar. So in a way, they're kind of going back to game number 1, investing in the Parsa. But this time having the Hayabusa, you know, there's more towards this draft. Think more. Dude, it's long, okay? Team Indonesia, I think we're pretty confirmed to where this Kimi is going. Come on, In man. mid Lunox. There's the Ling one more time in the hands of Shen. In the face of a Ruby. Where is our XP laner? Yeah, in the face of a Ruby. How brazen. Where is the XP laner? What if the Hilda is the XP? That's possible. But it's not. That is Indrawati's pick. And we see Lim picking up that Lapu Lapu. Shell, what is the joke? Shell, we're missing out. she's losing herself. Maybe, Oh, hey! maybe they're like, just watch, Link comes in, gets pulled by Ruby. and they get bursted down by the Parsa. Okay, it looks like the joke is done. Looks like the joke is over. And it's game time. Myanmar got to lock in. I think it's not funny because we were trying to explain the joke. The moment we talk about it, you're like, okay, that's it. These uncles. This unks. These unks. I don't look like an unk anymore, man. I would risk a Cho. This looks like a Cho. Cho or Mino. Yeah, we're looking for a roamer. I would take Mino. But they pick up the Guinevere. Honestly, quite solid. Once the you can jump on the Kimi or the Lunox, because if the Lunox commits to that kill assault, hey, free catch. Yeah, and because Lunox's only real exit from that or escape is the brilliance. You know she has no purify. She's gonna use the flicker. Because if you're playing Lunox, why are you not using flicker? Are you not trying to Ruby DD? Yeah, we'll see. Whoa, wait. Oh, it's the other way around. It is a gold lane Lunox. Yes. So it's a flicker. Yeah, it is a gold lane Lunox. Yeah. I Not don't surprised at all. I don't doubt since 1 through the 1. Again, it's her. Color her hair a bit. She can cosplay as a Lunox. I can see it. Ladies and gentlemen, match point for Team Indonesia. One more win, and they bag another bronze here in MLBB, this time for the women's team. The announcer said it already. Let's see how Team Myanmar bounces back, possibly extending us, going over to game number 4. Team Myanmar introducing a Rome Guinevere. Of all the Guineveres we've heard of or seen so far here in SEA Games, I think Rome is my favorite place for Lancelot's sister. The Guinevere? Yeah. Wait, are this? They're siblings. Who? Oh, that. I was thinking of that. Yeah. Oh, Team Myanmar dunking on to Indrawati, forcing her to use that Revitalize. Survives as she goes through the brush. Yep. So overall, good engage there, or I would say counter engage, seeing as Indrawati was moving forward. Making sure that you stop her at least for a bit, which good that she actually went for the Revitalize, because we're used to seeing the Hilda with a sprint or a flicker. In unrelated news, I don't like Yuri Yagami in the MCGG. It looks like he has an added new skill when he gets the 3-star, so he gets a buff. Gee, thanks. Good luck trying to get him to 3-star. He's a 5 cost. Hanabi is stronger at 3 cost now. Also gets a new effect. So yeah. MCGG is a great game we opened up this week with a demonstration match. Yep. And trust you me, we will be playing it quite a bit. The turtle, though, has spawned here, and looks like Team Myanmar are first on the scene. Having Mei on that Guinevere, already showing that she's in that bush, probably just going to be zoning Team Indonesia out, which I think is fine, because if you go for a cashier, you're probably not going to have enough damage. So this should be a free one from Team Myanmar, unless the Temples of Blaze have something to say about that. Here we go. Shen coming in, no purple buff. Coco secures. Shen Tempest of Blades up, looking for a quick kill. Mei already forced the flicker out. Mon, a lot of damage being rained down by Team Indonesia. That's a kill off camera by Siswanto with a 1. The action was actually up top. Yep. That's one of the strengths of a Lunox. Once you get level 4, you feel very strong. And when you have a flicker, you feel stronger. And then you keep on jumping in and just
got that kill. I don't even know what happened, but yes, the flicker was involved. Yep. It was because after she cleared it, she went into the bush, and the Ruby thought she went for an early rotation, and then she Just blasted her. She blasted her, and then she ran away, and then she flickered forward, gets the kill. That's what happened. The old Lunox rope-a-dope. Yep. Team- That's what they call it. Team in Indonesia. Indo. Oh, yeah. That's where I picked it up. Team Indonesia up by about 500 gold now. Lost out on the first turtle, but are finding wins elsewhere on the map. Shen's farm has slowed down maybe by, 3 or 4 seconds? Yeah, only by a hair. Yeah, because she got denied the purple. She thought she could respond in time for the turtle, but I think slowly but surely we're building up to a point where Indonesia understands more Myanmar's pacing with this kind of lineup on the farm. Yeah, I feel like this is an okay game for them to get just a bit more angry, considering that the Ling might want to farm up. So try to move around where Mei and Pungong is, because this is honestly a kill squad. Jump out to anyone, and either you get a kill or you force out a spell, which will be worth. And actually, no, there's no purify. So whoever the queen gets, the queen gets. It's almost a sure catch. So you're saying Myanmar should spread the hate. Like, try to make Indonesia respond to them. Make them... It's basically provoking them. Yes, like, yes. What are you going to do about it? What are you going to do about it? Look, You are correct. I like that we have very colorful vocabulary. you know what I mean? We're messing with your farm. What are you going to do about it, Shen? Second turtle already up. This is Lim coming through, forcing a response. Traction pulse plus the feathered airstrike answered by Shen. Takes down Fungon. Lim goes down. Shen falls. Double kill, 2 for 2. Lapel, I think we're seeing what we talked about. Yep. Both teams not afraid to fight. Yep. One of them will have to go into a state of zen. Just wait for the opponents to engage, which that's kind of what Team Myanmar did. Lim jumping in, Lim flicker, follow up with Pungong flicker, and at that point, when Shen dropped the Temples of Blade, she knew there was nothing that she could do. So Coco capitalized, got a few kills, and now getting 2. This time, she's feeling relatively good. Uh-oh. Coco secures. Not much here for Team Indonesia to make up for. Down goes Lim. Down goes Indrawati. This strategy is working, Lafel. Yep. Be in a state of zen. No, but by starting to make Team Indonesia want to fight. Yes. So it's like as the kids say, rage baiting. I think that's a better term. Yeah. You got to rage bait Indonesia. And so far, with Shen having died once already and Lim twice, Myanmar up by 1,000 gold. If this continues, all the more Indonesia gets behind on farm. Lim catching a few shots from Fungon. Shen answering back as well. Yeah, by denying Shen these fast rotations, Team Myanmar are really hindering Team Indonesia's comeback. I knew our analysis was correct, but I didn't thought we would correct it that way. Yeah, go for fights, make it so that Shen has to respond, slowing down the farm, and try to fight actually around Tirico. This Ruby will help a lot. I'm afraid of how accurate it was. Look at this. Looking for a combo. Siswanto comes through. There's action down bottom. There's action in mid. Indrawati keeping tabs on 2. Up top, Shen versus Mon. They sent Tirico home. That's a technical knockout. Swanto now on the traction pulse. Does it onto anyone? Pungong with the Genius 1 should be able to get a kill onto this Kimmy. So honestly, Swanto has to be careful, because look at that. She could get caught, and she does. Better airstrike used. Lim jumps in, and Swanto barely survives. I only know that because I get hit by that all the time. So you know that you needed to use the boost, the jetpacks and the flicker. No, I mean, like, you see the far side, she goes into the bush, and you thought she goes away, but she was just waiting, and then Feather air strikes you. Yep. Happens all the time. Siswanto. Muscle memory there. Last turtle spawns, lower quarter. Shen, for the first time, might actually have a purple and an ult to go along with it to try and contest. But she's busy dealing with Mon and with this wave. Shen, looking for the angle. Myanmar already in the turtle pit. Lim also. The bravest fighter is there. Tirico is able to pull in Indrawati. Low cooldown on the ult, so not that big of a problem. No! Coco still secures it. Better airstrike used.
And now looks like Shen got juggled up. Woongong secures the kill all the way back. Lim is all alone from Indonesia. Tried to get Myanmar, able to get one. Sustaining a lot against all the members of Team Myanmar, but now gets taken down by Myanmar. All the while in the mid, Team Indonesia say, you know what? Turret's good. We'll take that. That engagement seemed to have been orchestrated. Team Indonesia trading bodies for turrets. And I'll tell you now, at some point, it's got to be too much. At some point, by allowing these core heroes to die, maybe too much to trade turrets for. But I'll tell you now, it's impressive how Lim was able to go 1v5. Lim going 1v5 shows exactly how strong Lapu-Lapu is in this current metagame. In comes Lim, in comes Indrawati. Shen has to learn how to protect herself a little bit more. I am worried about this Ling's scale up into the late game. Mon is able to pull everyone from Team Indonesia here. Having good vision. And Team Myanmar, they're just going up top. Able to get, probably will be able to get this this turret. Lim basically has to use the Bravest Fighter to clear his minions. Looks like not going to go too so far. Team Myanmar is respecting the movements of Team Indonesia. Not going to engage. In fact, yeah, at this point, Team Myanmar, they're not engaging at all. They're just waiting for Indonesia to make the first move. And this is phase 2 of Project Rage Bait. This is basically them not responding and Team Indonesia wondering, wait, are we done? Is that over? I don't think I'll allow that. Shen here just clearing the wave, dealing with Mon, or Mon dealing with her the other way around. Indrawati gets caught, uses that Revitalize. Massive movements by Myanmar, lethal checks on these bushes. And now Tiriko stops Lim. Flickers forward, Lim tries to go on to Pungong. All the while Chen chases from the back. Still holding on to the ult there. Typical blade use. Gets onto Mei. Mei flickers away. Monster survives. Coco is just waiting on it. And I would say Team Myanmar looked like they were actually holding on to the map, but just with that one play, Indonesia, they're taking control again. Yep. Looking at Team Myanmar's draft, they're not very good on the wave clear. Save for Fungwon, a lot of what they need to do, they have to do the old-fashioned way, which means by attacking minions one by one. Team Indonesia, on the other hand, great wave clear on Siswanto, great wave clear on, well, the other Siswanto, and even Shen can do split pushing across the map. This Lord, as easy as we think it should be for Team Myanmar, might actually be a more fair Lord Dance. Actually, what they can do is Indrawati just hold on, Pedestra Hughes trying to push off Indrawati, now have to back away. Since they have the Lunas, they can really burst it down, right? So have Indrawati like make it so that everyone from Myanmar has to go onto her, and it just, yeah, there you go. Just like that. Lunox is so fast to take it on the Lord, they have to change the picture. The mother of tanks, almost single-handedly playing one-on-one defense against Coco, stops Myanmar from even thinking of contesting. Suddenly, Team Indonesia in control. Now with the glowing one, Indrawati using the Revitalize. Team Indonesia and Team Myanmar, I would say out of all the games, this is the one where there's honestly no clear lead. The goalie keeps on jumping between the two. Yep, but the map will slowly go towards Indonesia's way. Unless something goes very wrong, this is where Team Indonesia says, I choose peace. I am no longer going to be rage baited, and I see the folly of your ploys. I would say, if at any time Ling feels the most calm, it's when you're already fully built. Yeah. Right, at that point, I don't have to prove anything. Yeah. I know I'm strong. You're the one that has to survive against me. Yep, and that's when it becomes a problem for Team Myanmar. When Tiriko is saying, oh my lord! Down bottom, Coco gets shut down. The Lord crashes into tier 3, gets a chunk out of it, but there was a holy shield there. Myanmar survives, and there's a pull. Siswanto, the one with a C, goes into the brilliance. In comes Shen. Traction falls thrown out. Lim gets that Hunter Strike, deals a little bit more damage. Siswanto with a Divine Glaive. That's what I was saying. Tiriko and Mei are going to be key to catching Shen now. But it was a Siswanto with a 1. Brilliance. Goalie. Right. I got a little confused. Hey, no, I don't blame you. I was too. Anyways, I want to say, you know how fast Shen took down Coco? Coco could not use the ult. Because that's, I think she just went in. One basic attack is already like
60% HP. Yep. Immediately Tempest of Blade, so there was no target. And then there's a knock up to that. Yeah, so there was no target for the Ogi Shadow Kill, and then just gets bursted down. That basically means she just pops out of the Shadow Kill. And you have to time it so that there's no minions, because if there's minions... She would jump onto those. Exactly, so perfect timing coming in from Shen. Wow. Anime fight. Probably as the Hayabusa main, understand when Hayabusa is the most vulnerable, jumps in. That's calm thinking. Shen able to maintain her train of thought and be able to do the right thing at the right time. Traction pulse thrown out. Thiriko compromised. Indrawati skips over her. Lim and Shen cuts to the back line. And all that's left is Thiriko back where she started. Shen gets shut down by Mei. That's the catch Team Myanmar was looking for. Yep, even a calm mind can... Tempest of Blades through that. Yeah, even a calm mind can Tempest of Blades through that. Indrawati now with the anti-cuirass should be able to sustain just a bit of more damage from Coco as well as Thiriko. Team Indonesia, they should be able to get the Lord again, because I don't think Team Myanmar can really slow them down that much. Yeah. They just got to wait for Shen, and Shen is going to arrive around the Lord very, very fast. With both Kimi as well as Lunox, in the blink of an eye, just like magic, this Lord disappears. Not or Lord long lane control. Or Siswanto with the wand just waits on the side. That too, and I think that's what she's doing. She's hiding. Team Myanmar doesn't know that. She's making her way. I wonder if she was spotted by Coco. Oh, spotted. There you go. Spotted by me. Caught out by a little bit of a nuke. And they have to reset. I think the play for Team Indonesia is to get the purple on Shen first. Then they can talk. Top wave as well, seeing that you have a Ling. Even if you just show your face there, it will cause some panic. Shen now with the BOD. Oh, sees a Farsa. Farsa is going to get hit. Oh, one more. And not spending as much as a basic attack and a retribution too. And all the while Team Myanmar tries to protect the base, Indonesia has an opportunity with Siswanto on this Lunox to just burst down the Lord. Look at that, Indrawati. There's so much damage on the Mei. Mon forced the flicker out of here, and that's enough for Team Indonesia to secure this Lord. Team Myanmar have quite the duty to try and defend here. 15 minutes in, Lord will spawn at 15-15. Let me just say, you almost forget how much damage a Link can do. That was like, what, 3 attacks? On the Farsa? Pump. Well, there was a retribution involved. Retribution. That one's just to slow her down. Oh, yeah. And it worked. 4,000 gold up. Lord in the top lane. Bottom lane, 3 members. Mid, there's 2. Grand Theft Orange, first line of activities for Shen before they fight. And now only mid remains. Team Indonesia, this might be the final push. Pressure Pulse hits onto Thiriko, immobilized. Thiriko takes quite a bit of damage. Siswanto to see all the way back. Making sure that Mei did it too early. She used the Winter Crown as the animation was going on in the jump. So that was a big blunder. Coco got taken down and Lim able to get the kill. Team Indonesia has won the bronze medal match. A 3-0 sweep by one of the most dominant teams in the realm of MLBB. They have called the women's division their kingdom. Team Indonesia have swept Myanmar. And as of today, it does look like the men and female division are mirroring each other, where Indonesia was able to get the bronze medal for both men and female. Tomorrow we will be giving the medals out after the gold medal match. GG well played, Team Indonesia. A show of sportsmanship to their opponents. I had fun calling this match. There was quite a breadth of narratives going on. And I would say, at least with the facial expressions of Team Myanmar, it looks like they were having fun as well. Basically taking this opportunity to fight against one of the best that the female MLBB division has to offer. And, you know, you see glimpses of opportunities where Team Myanmar could get the game off of Team Indonesia, but I think they're just happy getting this kind of experience, bringing back to Myanmar and improving their own play for the next time they meet.
I like the way you're thinking. I like the way I think too. If I was Team Myanmar, I would, instead of seeing this as a loss, Yeah. I would like to see this as an opportunity. There you go. And an experience. Zen. But in game, the first half of this final game looked like very much a winnable match for Team Myanmar. Again, what was it called? Operation Rage Bait. There you go. And it was working up until Shen said, hey, wait, I don't have to fight this person randomly online. I just have to focus on my farm. And Yep. that's exactly what they did. Yep. You know what's bad? I'm trying to control my Facebook. My face is there, but anyways, Everyone saw you struggle. congratulations to Team Indonesia for getting the bronze medal match here at the 33rd SEA Games. Walking out, you can hear the music. Yeah, Team Myanmar had fun, and this does mean that, Leo, for you and me, there's one more grand final match. Well, two grand finals match for tomorrow, and both being a best of 7. The MVP, though, is going to be Siswanto with the 1, 3-0-4, 54% kill participation. She wasn't going to let her sister get it all, right? They each both get a nod here. And more than just the kills, more than just... Wait, I think she got all. Did She got X-Board. Did Chini not get one? I think she didn't get one. Really? I think so. So X-Borg. Was Harriet the MVP the other game? Or was it the Eve? I think it was the Eve. He was the So E. her Okay, sister well, has yeah. won. So they're sharing with you both. Yes. Anyways, what was I saying? I forgot. I lost my train of thought. Anyways, right. In addition to just bursting down opponents, I think Siswanto with the 1 was key to securing the 2 Lords. Yes. With any other gold laner, it might have been a struggle, but with this Lunox, that's how they ended the game quick. Yeah. There you go, the victory for Team Indonesia, celebrated with the rocky music. 32% damage, by the way, by Lim. 27 by Siswanto with a 1. And now this is to solidify everything. This is the bracket for today. Indonesia's journey goes 3-0 against Laos, losing against Philippines 3-1, and winning against Myanmar 3-0. They have solidified their bronze medal match. Philippines and Malaysia. Philippines and Malaysia both staying at the upper bracket in the semifinals. Philippines defeating Indonesia, qualifying to the gold medal match, and Malaysia getting 3-0 against Myanmar. We'll fight against Philippines for tomorrow. And let me just say, this is already the highest the MLBB female division of Malaysia has ever been. Because the highest we got was bronze. So now, at minimum, silver. So we're happy. I'm excited. That's me. I'm assuming that tomorrow, that could be you or me. Yeah, either. Because, Malaysia against Philippines. So I'm happy either way. I'm proud of the girls, even though we didn't get to watch them play, the Malaysian team. But I assume they were good. How is that we never saw a match of At girls all. on this broadcast? Not group, not today, at least tomorrow. Going up against Team Philippines, which did look scary. I think we're done. So that's it for today. Leo, it has been fun. Good cast. Wouldn't have it any other way, brother. Tomorrow is going to be the grand finals for both men and women, both BO7. He's excited. I'm excited. Sorry for the mic. See you guys tomorrow.